Asian regions, but in the Central Asia regions, I feel in the West Asia regions, Rizhong has been banned out because Valir has been on the rise. And in order to counter that, you've used the Dragon, direct straight dive into the back line. Paquito and Benedetta also becoming EXP lane powerhouses. You got the macro gameplays coming online. Paquito just really hits like a truck when he hits his power spike in level 4. Yeah, obviously slightly nerfed just a little bit in terms of his clear speed and damage reduction, but its mobility still matters, right? Being able to rotate, being able to, you know, just output so much damage in the early game. You pop off very quickly, but you fall off very easily in the later parts of the game. So Team Saudi Arabia looking to really dominate in the early game, but I love what I'm seeing from the side of Iran, right? Like Freya being right here, as the R1 pick, can easily go into gold lane if you're, you know, the traditional back in the good old days kind of thing, or you could also shift Freya into the EXP. We're seeing the uprising of Akai as well, which is really good in this particular patch. Good solid jungle, good solid roam as well. It counters a lot of things that you don't want to do. Not only that, right? You have the heavy spin. If you're going for the Lord Dance, one heavy spin, you redirect everyone. Paquito is really at risk of Akai, especially in the mid to late stage of the game. Paquito is also going to be dominating the EXP lane, especially from that level 4 mark. But in the early game, it's all Freya's dominance. Yep, I think another thing to also, good response coming up from Team Saudi Arabia, right? You see the Akai, your first pick was the Valentina. The gauntlet was really free for the side of Iran because Saudi Arabia banned away the Yuzhong. So now, if you were from the side of Saudi Arabia, they have to try to find a way to deal with this guard. You need to try to find some form of dive. Iran banning away the Balman, which is also the up-and-coming flavor of the Mun. It's also one of the divey heroes, right? Yeah, and I think this is pretty smart from Iran. They noticed that Saudi Arabia actually has a lot of early game damage from Paquito and Valentina itself. They have the late game insurance in the form of Claude. Once you get that Balmon in, that's it. Basically objective lost, and Akai has to do the Lord's work in order to really mitigate that zone potential. So right now, it's really the roam as well as the jungle that Saudi Arabia has to try their best to pick up. A lot of the countries that actually try to pick up, or a lot of the nations actually try to pick up the Suyo first. I don't really see that in these two teams. Maybe Suyo may not be the way to go here if you're a side of Saudi Arabia, because don't forget, Iran can always change it up just a little bit, right? Akai go into roam, but this is a heavy lockdown warmer combo, right? You've got Akai to help you lock down somebody on a heavy spin, and after that you pack it with Gord at the same time. So this is something that, you know, they could potentially use, but Saudi Arabia do have their form of reaction and counter against what the Akai wants to do. The Valentina, to a certain extent. Just a Beyblade battle. Yeah, to a certain extent, but the Claude as well, right? The Blazing Duet to jump into, to deny the Mystic Dash away from the guard is also something that they can explore as well. Yeah, I like that. I like that analogy of Claude. I mean, Claude just needs a lot of time. That's just one straight way to play that Claude. The Balaric is actually banned out. We've seen that a lot in Southeast Asian regions where Balaric is sort of like a pocket pick as a soft counter to Claude. But also, maybe they're just doing their homework. They understand, like, hey, Balman is kind of like Saudi Arabia is kind of. But if you are from the side of Iran, right, you would be the one that is looking out for the Balaric, correct? Because you are facing against a Claude, right? So it's if based on what you're saying, that you're talking about how Balaric is really good against a Claude, but Iran banned it away. Maybe it's there to just deal with you don't want to basically get countered because they're looking for diving heroes. Speaking about diving, the national dive unit coming in as well. Matilda coming back to play. Matilda Airlines. We haven't seen that in a hot minute, but I love what Iran is doing. A lot of sustain coming in from this Matilda, a lot of zone potential from the Akai, and a lot of kind of frontline backline split. Before? Oh, flying Freya. Oh, flying Freya. Actual Valkyrie. If the Valkyrie can fly and you enable the Freya to fly again, it's like a Valkyrie on rocket. Basically what they lack now is essentially that backline protection for the Gord and whatever marksman they want to pick up. But essentially Freya could always go into the gold lane, so they're actually sussing out for an EXP fighter as well. So if they have that EXP fighter, you have a sustain in the form of Matilda, that works out pretty well. KSA responds immediately with the Fredrin and the Cho, which I love. It's extremely tanky, very mobile. You have a lot of early game damage. You have that mid game to late game.
tankability in the form of a Daddy Fredrin, and you have the Cho to be able to get that pick off. Yeah, I think you're talking about dive heroes, right? The Cho fits that build as well. The main goal of the Cho is to deactivate the Mystic Gush as well, and also to peel for Valentina and perhaps even the Claude. Speaking of peeling, they've got more peeling from the side of the Fredrin, the CC monster as well. If you're talking about Saudi Arabia's roster in terms of this set of heroes, I've seen this set of heroes. I feel like I've seen this roster over and over again back in the good old days. And speaking of which, it's going to be a Terizla coming on for the side run. It confirms the Freya goes to the gold, Terizla into the XP, Akai into the jungle. I love how Iran basically keeps their cards up their sleeves and play it at the R5 moment. So what I'm seeing from Iran is basically that Terizla and Freya just pure zone out potential and trying to push back the back line. Essentially just find a way to deal with Paquito as well as Valentina to try to get Gord a safe distance away. Matilda for additional support, Akai just for backline defense. Yep. What I don't understand is the Belleric getting banned out when they're not going to be using a Hyper Marksman, but they have options right there. Yeah, I think the Terizla kind of fit what they're looking for because they're also kind of afraid of diving here, anti-dive, right? Because the Terizla is a dive, Akai is a dive, Matilda known to really dive. Yes, so sir. They're gonna really go for a diving spree as we go into the first game, the first match of day number 3. Potential upset in this particular groups. We shall see in game number 1. Game number 1 is afoot. A lot of win conditions for both sides. For Saudi Arabia, essentially buy time for Clot to power up in the late game and just become a monster. This is quite interesting for both these two teams. Starting off with the Lizard instead of the main colored buffs first, and trying their best to disrupt that mid lane. Look, the whole reason why you see teams really starting from the Lizard first is because, the Lizard, especially if in the red Spawns side, earlier. Spawns earlier. Not only just that, you also have the support of your gold laner who also have a lot of early game damage to basically quickly clear and then move on, right? So I think that's why you start to see a lot of teams start to adopt this ever since the recent patch. Oh, very interesting. It's one for the notes though. So, a lot. We'll be able to find it first blood. Give it over side. 𝐓𝐻𝐻. The Valentina is going to snowball. Well, good pick off from Saudi Arabia, immediately finding that Matilda off balance and just taking them out. So no roam for now, but Matilda hasn't even used any of these core resources. If we take a look at the gold lane matchup, I think they understand, like, hey, Paquito is definitely going to hammer and dominate the lane up against this Freya. So putting her in the gold lane definitely creates that space that they need to be to push through. But Iran is definitely on a timer. You have so much early game push potential. If you don't have Matilda to have that roam in down to the gold lane to disrupt and try to cycle Claude from to infinity and beyond, that is going to be a problem in the mid to late stage of the game. Yep, Iran definitely looking to play around the bottom side of the map, whereas Saudi Arabia looking to play near top, right, because of Paquito. Really good start for the side of Saudi Arabia. You want the Valentina to start rolling. There's also a potential chance where the Valentina could be just like the same level as your enemy jungler as well, right? So there's something that we may be looking for Mahdi, looking for a pick-off, but Karaba will be able to get on away. This is quite scary for Iran. You've got level 4 on the Paquito, a lot of burst damage. Gord got to watch his 6. Heavy spin activated by the Valentina is playing as well. Shrilly, there's going to be a Beyblade up for Fazil. Will be able to go all the way in to try to die, pushing Saudi Arabia away. Iran picking up first turtle. Great lockdown by Mahdi. Just try to push that Fredrin away with the heavy spin, secures that turtle, and starts the approach. So this is quite interesting from Saudi Arabia, because once you have that Paquito on that level 4 power spike, you want to be able to disrupt that backline immediately. Go straight for that Gord, go straight for the main damage dealer, but this is not what Saudi Arabia is kind of doing. Maybe 𝐻𝐻𝐻 is not in the right position. Maybe 𝐻𝐻𝐻 has a little bit of miscommunication. It's still the first game. Speaking of which, Saudi Arabia will be able to catch on to Mahdi. The dash away from the side of the sky allows him to dodge just a little bit, and I really love your breakdown, right? Like, it seems like Iran is just using pure damage to zone away Saudi Arabia from that turtle fight. Yeah, this is just playing to Iran's strength. For Saudi Arabia, they're hyper-focusing on, hey, let's play into the late game. Let's just wait till clock comes online and then we strike. Very, very passive, very mature decision from their side. For Iran, though, it's a very broad fight. Any pickup they can find, they try to take. Yeah, I think right now it's just like what you mentioned, right? Saudi Arabia, I don't think they'll be able to pick up the first turtle, especially when,
even though they've got 𝐓𝐴𝐺𝐷 on this Valentina, but you've got solid level 4 power spike coming up for the side of Iran already. But I need to see a more aggressive team Iran coming into this one, right? This is a roster that you're really on timer. Once your clocks start to come online with your 3 attack speed items, you're just gonna have a lot of trouble to deal with. You know, in the expanding rivers, the Matilda's picked up when you have the objectives, you have quick rotation speeds, but the mid lane rotation is not coming through because it is outclassed by Valentina as well as the Cho. You see, just one jump, one push, one concussive blast, the entire wave is down. So they're actually a bit slower in the clearing, and then therefore a little bit slower in the rotations. But speaking of rotations, you got 5 men down the turtle pit. Yeah, 5 men for the side of Iran is definitely going to be something that Saudi Arabia will have to look out for. 𝐷𝐷𝐻 on the top side of the map already, just wave clearing. You can see Saudi Arabia just disengage. We're going to play all the way to the later part of the game, abuse the fact that 𝐓𝐴𝐺𝐷 can wave clear, especially in this particular patch, and then move on. We try to inflict as much infrastructure damage at the start, then after that, scale all the way to late game. Great call by Saudi Arabia to just give up that turtle. You got 𝐷𝐻𝐷 up on that top side. 𝐓𝐴𝐺𝐷 just keeping busy with the turret plating. On the bottom side, you have 𝐷𝐷𝐻 already used up the heavy spin. Oh, that's a critical resources already committed by the side of Iran, right? Probably a misclick, I would say. But 𝐓𝐴𝐺𝐷 trying to output some damage. 𝐷𝐷𝐻 will get dodged as well. 𝐴𝐺𝐷 kicking. The Kai as well. Poria will be pouring in damage as well. But 𝐓𝐴𝐺𝐷 comes in with a punch. The Matilda diving in at the same time will be able to find 𝐷𝐷𝐻 as well. Picking him up. 𝐓𝐴𝐺𝐷 goes all the way into the heavy spin. The turrets are jumping in as well. We'll be able to catch on the 𝐴𝐺𝐷𝐻 instead. Double kill. Give it over side of the Matilda, but get slain by the side of 𝐷𝐻𝐷. Great timing by Saudi Arabia, knowing that 𝐷𝐷𝐻 doesn't have that heavy spin, straight away dies for that. But that is all resources already utilized for Saudi Arabia. Hold on a second. Oh, a lot of Valkyrie dive already committed by the side of Amirali at the same time. Members on the side of Saudi Arabia chasing down this Freya. The Freya in a spot of bit trouble right here. But we'll be able to dodge all the way back out. Good escape from the bottom side. But then again, very good trade, good punish, good counter engage by Iran. The main problem for Saudi Arabia that I foresee in the late game will be that Matilda, you have a lot of chase potential, you have a lot of back out potential, you have a lot of sustain, and that's going to keep building. Once that photo is built up, once the Oracle is built up, it's going to be a very pesky Matilda, a very pesky airlines that you have to deal with. Yeah, but don't forget, Kingdom Saudi Arabia, they do have a Fredrin, right? Someone like a bulwark that can just slow everybody down. 𝐓𝐴𝐺𝐷, once, takes away the ultimate of 𝐷𝐷𝐻 at the same time, you could just spin out of control and kind of disrupt the flow of Iran. And this is a time where Iran should shine. They've already secured a second turtle. Maybe they're going to start popping up the third turtle. But if you notice how 𝐓𝐴𝐺𝐷 is actually playing, top side already pushed down. Oh, great timing from Iran, just immediately gunning for that turtle. They know that Saudi Arabia doesn't want to risk that turtle take and want to seal up that 3 objective takes for their side. Even though they have that 3 objectives, they're still down in terms of economy and down in terms of kills. Saudi Arabia is still keeping to their metal, keeping to their MO. And still waiting for 𝐷𝐻𝐷 to come online. You see a lot of fights happening on the top side of the map. The bottom side, 𝐷𝐻𝐷 still free farming. Yeah, I think that's something that, for the side of Saudi Arabia is banking on. Rashidi will be committing to the blazing duet. 𝐷𝐷𝐻 coming in for the flank will be scouted out by 𝐴𝐺𝐷. Amirali jumps all the way in. 𝐷𝐷𝐻 activated heavy spin, but to no avail as well. 𝐴𝐺𝐷 will get caught, should fall across the wall, but it's going to be the Freya taking down bottom lane at the same time. Members on the side of Saudi Arabia pouring all the way in. 𝐴𝐺𝐷 catching on to Amirali as well. No way for him to escape. 𝐓𝐴𝐺𝐷 picks up the kill at the same time. Braces ready to commit the 𝐓𝐴𝐺𝐷 coming in for the flank. Poria at the same time, killing spree, giving over the sight of this one 𝐷𝐻𝐷, but there will be going to be a shutdown. Saudi Arabia running out of steam just a little bit, has to back off as well. But don't forget, Iran, this is a time when they really truly shine. Ali dives onto the as well. The overextension in the first part of the game, 𝐓𝐴𝐺𝐷 did a beautiful dance behind that turret, baited out the heavy spin, but Saudi Arabia a little bit too greedy. They thought they were ahead in terms of economy. They thought they had that damage with their 𝐷𝐻𝐷 underneath that turret, flickered in, tried to go for Poria, and Poria understood that the backline is going to be in shambles. I'm going to bait out that 𝐷𝐻𝐷. Let's take a replay to see what happened. Look at where 𝐓𝐴𝐺𝐷 is. You have the entire team fight all split up. They were actually winning it. They should have just backed off from there. The Mystic Gush comes out. Down goes Fredrin. Down goes the Valentina. And the rest is history.
Day3. The counter engage from Iran is just on point in this game. Saudi Arabia, you know, 𝐅𝐨𝐿 using that blade wet wave clear already. He's in no position to fight, right? So that's why I'm actually really surprised Saudi Arabia was really forcing it. Yeah. But Iran, you know, punishing him back. This is like what I mentioned. This is the time where they shine. This is they're in the priority right now as First Lord spawns at the top side of the map. Well, I guess for Saudi Arabia, this match is not as much of a stakes, but if Iran actually wins out the series, they're going to be tied 3-1 from Saudi Arabia, Jordan, and Iran. So this is going to be interesting how Saudi Arabia comes back and responds from this mid-game. Right now, it's really 𝐓𝐡𝐚𝐧𝐤 time to shine. It's a 9-minute mark, first Lord of the game. Iran is already in position. You got a bottom wave pushing in. Scouting out just a little bit, takes a bit of damage at the same time. 𝐅𝐴𝐺 all the way up top. The 𝐷𝐻𝐻 will be able to screen as well. Mahdi looking for the heavy spin as well. The Lord still taken by the side of Iran. That is absolutely wonderful, and that's what they're looking for. Beautiful find from Mahdi. He knows that the Lord was going to go down. He went into the tri-bush. He needed to seek out where 𝐷𝐿 is. The Fredrin was not able to play this game. No, he's going to get it pushed out. He's not able to peel the onion coming up from the side of Iran because the overwhelming CC is coming at the same time. Don't forget, Poria could also land on the Mystic Bomb at the same time to scout it out as well. It just creates so much havoc, especially during these Lord fights. Great macro play also from Iran from the long side of the map, away from that Lord pit. Got a bottom side. Damage Hold on a second. Coming in, we'll be able to catch onto Abu Fazl as well, but this is 𝐷𝐻𝐻. This is the time where you are not trapped with him, you're trapped with me instead. Poria all the way back. Team Saudi Arabia, wonderful target prioritization at the same time. It's going to be a trade. Good find from 𝐅𝐴𝐺, straight from the back line. You have 𝐅𝐴𝐺 still doesn't have that damage. He's able to sustain, but he's facing up against two. Bottom side, Lord is still hit up. 𝐅𝐴𝐺 falls. Oh man, 2 members down for the side of Team Saudi Arabia as well. Lord will lead a charge all the way down bot. Iran just holding Saudi Arabia there. You know they are looking and inching for a fight, but the defense is not there, and Iran took full advantage down the bot lane. Great understanding of map awareness, great understanding of triggering the team fight up on that top side jungle to give Lord that space, so they're playing as if they have a 6-man. Yep. So good timing on Iran for that team fight, that skirmish. Even though 𝐺𝐷 went down, they were able to split that fight so much. Valkyrie will be able to dive, but Iran tried to dive the turret at the same time. Mahdi, you know, isolating 𝐼𝐺. There's no way for him to escape. There's going to be a top side taken down by the side of Freya, and also 2 members from the side of Saudi Arabia as well. Saudi Arabia's entire roster is starting to fall apart just because of this one 𝐼𝐺. And even though, you know, Mahdi doesn't have any kills, his main job is to let's just split everything up. But hold on the back line. Jumping on the back line at the same time. 𝐅𝐴𝐺 trying to output the damage. He's getting shredded by the side. The blazing away. Coming up to 𝐅𝐴𝐺 to try to push Iran away. But 3 members from the side of Saudi Arabia already done. Iran is knocking on Kingdom Saudi Arabia's doors. Very good discipline. They took what they can and they're out of here. Ali with the save, with the guiding wind, pulling everyone back out. This is what Saudi Arabia has to deal with, especially when hit it fast, hit it hard. You have that front line. You have Claude trying to dive to the back line, but speaking of so, Claude in a little bit of a trouble. He's got a huge red cross on the back of his neck, and Iran is going to capitalize. A very good response from Saudi Arabia. Let's take a little replay. You got a heavy spin, pushing everyone back. They're all staying as if a unit. Poria unable to be reached by Saudi Arabia, and that is going to be a huge problem. Yep. Once that laser comes up, everyone's going to melt. Iran's starting to play the pick-off game already, right? Especially if we catch under the troll, nobody peels for the side of Saudi Arabia as well. There's no safety net for the side of 𝐅𝐴𝐺. Hey, that's good, right? I farm off from the troll. I am a 6k gold lead as well, and I've got a mid lane open against Kingdom Saudi Arabia as Iran works on the Lord. Good find. Iran starting things up. Don't have that top side open for Poria though, but he understands that macro play, the positioning, pushing it through. Oh! Looking for it, but still secure the Lord as well. And now it's going to be a full retreat for the side of Saudi Arabia as they concede the Lord over the side of Iran. In the macro game though, I think Saudi Arabia just putting 𝐷𝐿 on side lane split push duty. You have a little bit of escape potential, but holy... His user BMI, he's went back. I'm not too sure. It's like, right, it feels like Saudi Arabia just grasping at straws right here. Iran, a snowball out of control in the mid-game. And now, even though Kingdom Saudi Arabia, 𝐷𝐿 tried to jump with the flicker ultimate as well. Penalty zone already committed. 𝐷𝐿 burn away the heavy spin. The Lord being pulled all the way to the other side. Then almost to the focus. Remember, 𝐷𝐿 trying to look for the flank right here, but the members from the side of Iran already confounded him. There's no way for him to find the flank. Mahdi will be trying to isolate, diving underneath the turret as well.
well. Looking for the Fredrin. It's going to be Amar from Freya catching onto him one by one. Saudi Arabia is starting to lose manpower. Iran has so much discipline and so much understanding of their team's target prioritization. They know that 𝐓𝐴 is going to go block that wave. They don't have the minions coming in, but this is very, very tricky for Iran because all of their team members are very, very high committal. They need to dive. And speaking of dive, diving, Teresa goes in the penalty zone as well. 𝐅𝐴 trying to make, but he gets a Mystic Gush from the side of Poria. It's just, you know, Saudi Arabia is constantly getting picked off by Iran. They don't really have a lot of wave clear though. Looking for a wave clear. Speaking about that, it's going to be 𝅅𝐴𝐺 trying to make a play right here with the blazing duet. It's now or never, but it's going to be never for him, unfortunately, as Iran knocking onto the base of Saudi Arabia as they pick up game number 1. Fantastic game. Iran definitely happy about that one. Very high discipline. Straight away from the first minute, they knew their objectives. They knew when to back off. They knew when to not be too greedy, which is what Saudi Arabia needs to come back from. Iran now taking the first game off. This puts the entire group stage kind of roster at risk because statistics-wise, if Saudi Arabia wins out 2-0, that means that you know, Saudi Arabia secured their spot. But right now, it's really in shambles. I'm really liking this group, man. It feels like, you know, competition is really tight, Gyros. There's so many things that could potentially show Iran, you know, showing the fangs right there against Saudi Arabia, which is top seed, by the way, in this particular group. And now it feels like, you know, Saudi Arabia met their match. For a start, I think notable mention to Mahdi. He knows his role. He knows when to use his heavy spin. He knows that, hey, you know, objective is kind of in low HP. My job is not to secure that retry first. My job is to bait that Fredrin out, try to disrupt him. The entirety of that game, Fredrin was basically just a non-factor for any of these team fights. I feel like Fredrin couldn't even get into, like, what, 1 meter away from the Lord to land on the retry. Even though the Valentina was there, there was a weird Beyblade flight right there, but if you notice how the 𝐴𝐴 really positioned, like what he mentioned, just solidly around the Lord, just making sure that, you know, they've got all the neutral objectives. There's no way the Fredrin is going to be able to scale, and then they win the game. MVP R4 pick, the Matilda, a very good pseudo counter for a very frontline heavy draft and a very fighter heavy draft from the side of Saudi Arabia. This creates a lot of opportunity and space. Sustain coming in from the photo, a little bit of guiding wind to bring everyone back if they come a little bit too close. That is precisely the key to the puzzle if you're having a double fighter side lane. Typically, a lot of teams, they have that double fighter side lanes. They have a lot of ways to get in, but no way to get out. This is the key. Yeah, definitely, right? There's so much dive, and I really like what I'm seeing from the side of Ali, right? Like, if you notice how he maneuver around the map just in case if Poria gets flanked by the side of 𝐼𝐴, as long as the Matilda is there, the guiding wind will be able to either pull Poria or pull, you know, 𝐴𝐴 all the way back to support Poria as well. Amirali is also outputting so much damage on this Freya, and it's a little bit too much for Saudi Arabia to handle as well. Even though we talk about, you know, how Paquito is really strong in this particular patch, if you're not able to find the burst onto anybody from side of Iran, especially when they rock a double fighter composition, yeah, that's it. Yeah, for Saudi Arabia though, I think the 𝐓𝐴 specifically from Karawa doesn't really have a lot of presence. In the early game, I felt like what Saudi Arabia should have done is that they have the winning duo for mid lane clearance. Once they clear that wave, start that rotation, start that engage, start the invade into the jungle. Mahdi would suffer if that pre-level 4. So once you have 𝐴𝐿 coming in from the level 3, level 4 power spike, immediately try to invade, immediately try to find a sort of pick off to buy time for Claude to come in. But in the late game though, speaking of that, Claude doesn't really do a lot of damage, and it's just everything was just healed up by the Matilda. I feel like it's just, you know, Saudi Arabia was a little bit overly aggressive on the kind of composition for, especially in the earlier parts of the time, the games where the member side of Iran is really clumping out as a 5 because they're really strong as a 5-man clash composition. Then if you notice later parts again, they evolve into a pick comp. Once they pick one person at a time, there's nobody to peel for 𝅊𝐴𝐴. 𝅊𝐴𝐴 has no choice but to jump into blazing duet, literally without any support at all, and he just gets melted. That last base defense from the Claude was basically
a summation of what you just said. He needed a way to go in. He felt like he had a little bit of damage. He felt like the Holy Trinity came in, but a little bit too, albeit a little bit too late. I felt like Saudi Arabia, though, that tipping point where I knew they couldn't come back was basically from that bottom side. So it's, you know, the previous game aside, it's time to move forward. The second game, Flying Clouds, will be the environment of choice. And I think this is, I really like Flying Clouds. I get a lot of people get a lot of flack for Flying Clouds, but I do like the Flying Clouds. You know that, like, fun fact, Brawl also has that Flying Cloud. So immediately after you die, you get that item, you're flying back into position, and you're immediately coming in for a team fight. So hopefully we see a little bit of roster changes. Saudi Arabia will ban out the Freya. They know that that's going to be a huge problem. Yeah, I think Amirali earlier just now was just playing into really a massive threat as well. You couple that with the Mathilda, all of a sudden, you know, Iran is just flying everywhere, right? And the fact that Saudi Arabia wasn't able to hold it, trying to use the Paquito to split push earlier just now, I can see some effort. In fact, they're the first one that takes down the turret at the same time as well. But you gotta have to admit, sometimes, you know, you see Iran also trigger happy as well. Mahdi using the heavy spin over and over again. When there's nothing much happening as well, that's something that I think Iran has to fix. I'm going to call out that one. But apart from that, you know, 𝐓𝐡𝐚𝐧𝐤 is so in meta right now. The ability to disrupt, the ability to just kind of push away, focus on neutral objectives, and you're golden. Especially with a meta roster of the likes of Paquito, the likes of Freya, the likes of Phoveus, use that heavy spin, you're able to disrupt big team fights, big jumps over onto your back line. You have that defensive capability that what a lot of teams are needing. Right now, Paquito is still wide open. I feel like Saudi Arabia can just pick that up now that they know that they don't have to deal with Freya. Yeah, but then again, you know, okay, fine. Saudi Arabia will just have to try the Paquito again, right? Paquito is such a S++ tier pick right now. Don't really want to fall into the hands of your enemy, but of course, you know, Iran immediately picks up the Harith, picks up the 𝐓𝐡𝐚𝐧𝐤. The Harith counter is countered by the 𝐓𝐡𝐚𝐧𝐤 as well, which is also counter picked away by Iran. Once again, Mahdi back into his panda. For the Harith, I do still like it quite a bit in this current meta because at least when you have the Zaman Force, you're able to reposition yourself, and the repo ability that Harith has is unparalleled. You match it up with a 𝐓𝐡𝐚𝐧𝐤, you push everyone away from the Zaman Force, you give your Harith that time and space, you empower him to do as much damage as possible. So I do like what Iran is cooking. Saudi Arabia needs to be able to respond not only to this Harith, but also to 𝐴𝐴 I feel like 𝐴𝐴 is one of those EXP laners that are very underseen in a way because he has quite a lot of presence in the previous game with the Terizla. You see a Terizla against Paquito. Paquito is going to be wreaking havoc in the early game, but he held himself well. He knew his objective. And right now, the change is going to be, let's take out the 𝐓𝐴, let's take out the Guinevere, we'll take out the zone potential away from Iran. Yeah, so once again, you know, Guinevere and 𝐓𝐴, now, you know, I think Kingdom Saudi Arabia just now thought that they could go on in a clash composition against Iran. Clash composition earlier just now. Seems like Saudi Arabia is going to stick to the guns just a little bit more. Kalahi drafted a 𝐓𝐴 and a Guinevere. Now, Guinevere in this particular patch is meant to just hold somebody and try to outlast and out-sustain, right? But now you've got it, they need to try to find ways to basically lock people inside the box. You're looking at, I would say, even the likes of a Minotaur also looks really strong for the side of Saudi Arabia. You counter dive, you also set up a massive zone denial for the Harith. All of a sudden, the Harith couldn't do anything, even especially when you maneuver inside the Zaman Force as well. But Iran, you know, drafting Ali back on his Mathilda to pull key members away from that real-world manipulation as well, which is also something that they may be looking for. Well, this is very challenging. I understand what you're saying about the Guinevere, but it's going to be hard to catch. The spatial migration is not going to land. You're going to have Mathilda with the Purify, you're going to have Harith with the Purify, and 𝐓𝐡𝐚𝐽 basically invulnerability. So the Guinevere won't be able to set things up. You do have one of the faster jungle clear, so you need to be able to find your way away from the 𝐓𝐡𝐚𝐽, away from the heavy spin. Definitely, Kingdom Saudi Arabia is not going to be a huge factor in the objective takes, especially when 𝐓𝐡𝐚𝐽 hits this level 4, the heavy spins, in ARM. It's going to be a very big problem for Saudi Arabia. You still, Iran leading to the early game kind of composition, right? Like, don't forget, Mathilda's recent buff in terms of her magic damage is just exponentially crazy right now. And of course, you know, they want to have the early game tempo. That's why, you know, Iran bans away the Hilda, bans away the Khalid. They don't want to give these early game roamers over
with the side of Saudi Arabia. If not, you know, your mid duel is going to rotate even faster. Now, Saudi Arabia, they're looking to perhaps ban away the Lapu Lapu as their previous game earlier just now. But, you know, there's always potential Teresa coming up. They're going to respond to it, then ban it away instead. 5 bans away for 𝐅𝐴𝐵. Oh my goodness. What is left? What is left for him? Technically 4 because Amirali was playing the Freya as well. Fair, fair. I mean, everyone is just a fighter. So I think Saudi Arabia identified that 𝐅𝐵 is actually a huge threat to them. And I do agree with Saudi Arabia's kind of understanding of how to operate around this team. But then again, they want to give Paquito a winning lane. Once you give Paquito a winning lane, once you hit level 4, you have that invade potential. You have the aggression, the speed, the rotation capability coming on from this pack. And this is going to be hard on Team Iran. This is going to be quite interesting also if they pick up the Lapu for themselves. Yep. There you go. But Lapu, now question to Churros, right? Like Lapu versus a Paquito in lane. What do you feel about this matchup? Very even. Very even. Lapu's definitely going to win out pre-level 4. Paquito's going to have a little bit of an upper edge in terms of that level 4 power spike once you get that 3-hit combo. But then again, Paquito does have a much faster wave clearing potential. You have much faster rotation speed. Lapu just stays in that team fight. So Iran does have flexibility. Lapu going straight for the EXP to EXP matchup doesn't necessarily need to win out that lane. What he just needs to do is buy time, draw the team fights away from Harith, buy that time. I also want to say, point this out. Iran was actually, their entire ban roster was trying to suss out that Saudi Arabia, forcing Saudi Arabia to pick up that Claude, but they go for the Moskov instead. I like this because they have a little bit more options to send either Al-Karani or Rashidi into the side lanes. Apart from that, your Spear of Misery as well, right? He will be able to push your kite away as well. You also got a way to kind of slow everybody down inside the real world manipulation with the Glorious Pathway working against them. But if you compare this roster right now, I personally feel I'm still leaning over the side of Iran. Lapu Lapu is a known counter against the 𝐓, just because 𝐓 wants to open the real world manipulation. You're stationary. Lapu can just go in Bravest Warrior. You cannot lock him down during that form because he's CC immune. And of course, you've got a Gord sending the laser down where the 𝐓 stands. I do have to agree with you. This looks like a very difficult and challenging draft to execute if you're Team Saudi Arabia. For Iran, though, pretty easy. The only Achilles heel is that they have too much magic damage. Too much magic damage from the Gush, too much magic damage from the Harith. But we'll see. This is game number 2. That's where the Lapu Lapu really shine, right? Like literally, when everybody builds magic resist, there's nobody to, there's no armor for the Lapu Lapu. It's just gonna do a lot of damage. Yeah, I like that you point that out. A lot of people underestimate the damage that Lapu deals. Interesting rotation coming out of Karaba. We'll be able to find Mahdi right there, down at the bot. But that's key information. Wave clear wise, especially in the first wave. Leaning over to Al-Karani for now because it's just wave clear with the board pistol very quickly. Oh, good find. It's already 2 very big resources already used up by Ali and Poria. So the mid lane is definitely going to be in shambles. And for Saudi Arabia, the mid lane trio is extremely strong. I won't doubt that. The only thing is, how do they capitalize? How do they try to go for that engage? They're clearing up the waves fast. They need to be able to take out all the resources that Mahdi uses. Yep. I think right now it's just, you know, Saudi Arabia looking more aggressive, right, as compared to game number 1 earlier just now. Iran, on the other hand, don't forget, I think even though they've got a very aggressive lineup, they don't really capitalize on it, like what you mentioned. I really want to see, you know, Al-Karani to start flanking, start finding picks on Poria. I just want to talk a little bit more about this win of here. Al-Somani actually got a lot of adjustments. He started off with the bear, or Tubby, or whatever it's called, and went straight into the river, got the Lethal Wanderer, got into the jungle of Iran, and tried to adjust to that. He knows that he doesn't need to take that buff earlier on because then he has that full 2-minute duration of just getting that buff in for the first objective of the game. Yeah, but now he's going to be slightly delayed over to the turtle fight, right? Since I remember from the side, Iran looking at Al-Karani for now, but it's going to be Mahdi on site. Full buff as well. Look at Al-Sulaiman, doesn't really have the orange. Karaba will lead the charge for now. Al-Karani fighting onto Ali as well. Ali has to run. Missing buff will be able to lane. Mahdi does have the heavy spin, looking to activate right now on Q, but Al-Karani pick up first blood onto Ali. And now it's going to be Al-Sulaiman finding the turtle. And now Iran staying a little bit behind. The Spear of Destruction will be able to land onto 𝐅𝐵. A repeat, a bit of a revenge coming out from the side of Saudi Arabia. You know, Saudi Arabia is going to make us eat our words.
definitely. 𝐓𝐻𝐚𝐽, unfortunately, will fall in the hands of Ali as well, but that's just a consolation prize for Saudi Arabia. This is the aggression that I love to see. 𝐓𝐻𝐚𝐽 did an extremely good job in pushing away that back line. Poria was not in the picture. Ali was not in the picture. Mahdi was all left alone. He didn't have that heavy spin until the very end. And I was saying, hey, you know, Guinevere is going to be having a tough time trying to find that spatial migration, trying to land that stunt. But hey, you know, they're proving us wrong. They have a lot of opportunities to do so because the backline was so split up by 𝐓𝐻𝐚𝐽. Yeah, and the fact that, you know, the SOD actually lands at the last moment, allowing, you know, 𝐷-Rashidi to join the fight. 𝐴𝐵 may find himself in trouble. 𝐓𝐻𝐚𝐽 sends a punch to his face. That's the beauty of the Guinevere. Early game damage, early game mobility, early game crowd control capabilities, and then you try to go for the kills. This is what I'm talking about. You make sure that you win out that mid lane, make sure that you have that rotations. Spear Misery will be able to find on Amirali at the same time. Karaba doesn't land the spear. For now, on to Amirali will let him go for now, but you can start to see 𝐷-Rashidi picking up the corrosive scythe. It's going to start to scale. You know, I think I know what the problem is. Saudi Arabia is waking up right now. Maybe it's just a time difference, but hold on a second. I think it's a time difference, maybe, but Poria just landing down damage from afar. 𝐓𝐻𝐚𝐽 just landing down real world manipulation. Ali will be the victim right there. Mahdi at the same time. Heavy spin already used. No way for him to escape. Give it a kill over the side of Saudi Arabia. Beautiful execution from Saudi Arabia, at least for the early game. Right now, they're up a 2K goal. And the aggression that we want to see, the capitalization, once you clear that wave, start that early rotation up to the top side, delay the farms, delay Mahdi from getting the heavy spin, or try to bait that out before any main objective takes. And this is the Saudi Arabia that we all know and love. Yep, looking at the replay, right? Like, it feels like, you know, Mahdi is just getting isolated. Oh, nobody from the side of Iran was able to support him, especially once Ali is down, getting bursted down by 𝐓𝐻𝐚𝐽. All of a sudden, you know, the whole escape route is just getting cut off, especially how divey Iran is. And there's no way to escape, right? Rashidi catching onto Amirali as well. Members, whoa, my goodness, 4 members will be able to dive onto Amirali as well. No way for him to go. All King's horses and all King's men couldn't put Amirali back together again. But then again, that was such a great push from Saudi Arabia. This is what we want to see. A 4-man engage onto that gold lane. You leave that long side for 𝐓𝐻𝐚𝐽 to handle. And like I said, the Lapu Lapu's job isn't to take 𝐓𝐻𝐚𝐽 down. 𝐓𝐻𝐚𝐽 was just to keep at bay, right? Yep. At the same time, Mahdi once again getting catch out as well. Ali trying to send a guiding wind. Mahdi will be able to escape for now, but heavy spin already committed, especially for now. But there's still a long way to go for the third turtle to come out. What a great bait once again. Saudi Arabia really waking up this time around. Iran kind of seems like they're playing all over the place. Mahdi's playing his own game. Ali's not being the support that he needs, the support to empower Mahdi from doing his job. Mahdi's going for these really questionable engages and invades into Saudi Arabia's jungle without any backline damage at all. Yeah, I think Abu Fazl wasn't able to rotate, right? The main reason why is because 𝐓𝐻𝐚𝐽 could easily start wave clearing, just pull out so much pressure on the EXP lane. And I think Iran really needs that Lapu Lapu, but the problem is Lapu Lapu losing 2 lives right there, right? Wasn't able to scale. And now, you know, also Limani, especially at level 10, he's actually coming from the long side, the glorious pathway, looking very glorious from Saudi Arabia. 𝐓𝐻𝐚𝐽 punches the Lapu Lapu down. That's so much damage coming from Saudi Arabia. And the fun thing is, Saudi Arabia doesn't really have to worry about that late game because they still have that Moskov. The issue right now for Iran is that they've hit their limit, their pivot point. Like I said, they have a lot of magic damage. Magic damage works in the early to mid stages of the game. Right now, it's 6 minutes on the clock. The longer this game drags out, Saudi Arabia is going to take over control and take dominance over the entire game. Yeah, if you notice, like, Iran is just actually forfeiting the turtle already, giving over the side to Saudi Arabia already. They're going to have to concede that one. Amirali is not ready to fight. You also say that Abu Fazl also couldn't do the same as well. Ali is constantly getting bursted down, found by 𝐓𝐻𝐚𝐽. 𝐓𝐻𝐚𝐽 is just using Ali to basically farm up to be a menace in the side lane, and now with 2 first-tier turrets already down on the top and bot for the side of Iran, they have to really rock up that defense.
Speaking of defense, you have two members just babysitting this Harith as of now. He's just way too behind of 𝐅𝐸𝐺𝐤 at this point. The problem is Saudi Arabia can just leave Moscow to his own devices. But hold on a second. Oh, Mahdi activates the heavy spin as well. We'll be able to allow Porez to try to pull the damage. Makana just run right into the damage with the Glorious Pathway. He doesn't really care. 𝐅𝐸𝐺𝐤 letting down a bit more manipulation. 𝐅𝐸𝐺𝐤 jump all the way to back line. Mid lane already. Just getting invaded by the side of Saudi Arabia. 𝐼𝐸𝐺𝐤 will be able to find Karma as well, but at what cost? Mid lane already cracked open by the side of Saudi Arabia. Great trade nonetheless, right? Oh! Finding the double kill at the same time. Members of the side of Iran did not have the map DLC. Will get busted down, and now this opens up for Saudi Arabia to pick up another turret in the mid as well. 𝐼𝐸𝐺𝐤 trying to output the defense, but he's constantly getting bashed down by the side of Saudi Arabia. There's not an appeal for the side of Iran. Maybe the 𝐴𝐵𝐴𝐵 will try to make a play right here with the Bravest Warrior, but Ali pulls him back. You're going too far, mate. From a great pickoff to a fantastic pickoff, from just 𝐴𝐵𝐴𝐵 having 0-4-0, splitting up that team fights and giving 𝐅𝐸𝐺𝐤 that space just to hammer and spear everyone down. 𝐴𝐵𝐴𝐵 doesn't do any damage to this Moskov at all. He can just dash out. The issue is, right now, not only do you have to face up against this Moskov in the later stages of the game, it's still 9 minutes, mind you, 𝐅𝐸𝐺𝐤 is coming online. Yeah. Just 2 strikes, that's the OCO onto your back line. Yeah, 𝐅𝐸𝐺𝐤 was just so far ahead earlier, just now isolate money at the same time, you know, wave clear even faster. That was a replay just for 𝐅𝐸𝐺𝐤. We slow it down as well, man. That was just, if you're a 𝐓𝐡𝐚𝐧𝐤 main, that is juicy. I do like the way that, you know, Saudi Arabia is playing and rotating and zoning out in this particular game. Saudi Arabia is putting Hylos in the front lines. Maybe one jungle away from where this Moskov is. So you have a little bit more time, a little bit more intelligence before you make a move. And this is precisely how Saudi Arabia should have played in the first game. The issue was, in Iran's case, you have the Freya you have to deal with. So in the early game, you lose that out, that's going to be havoc. This will be the longest lead that Saudi Arabia has over this 2-game series. 10K gold. That is basically 3 BODs. They're compensating for game number 1. Overcompensating, if you ask me. At this point, right? 9-minute mark, your 10K gold lead. Karma lands out the chart as well, so will be the Lord. Mid lane, there's going to be 𝐴𝐵𝐴𝐵 trying to make a play right here. We'll be going in, but he's actually getting caught by the real world manipulation. Mid lane base turret already cracked open by the side of Saudi Arabia. They're looking for more right there. So much more to the side of 𝐼𝐸𝐺𝐤. Just used for base defense. Great zone up potential from 𝐼𝐸𝐺𝐤. This is the 𝐓𝐸 actually used to create that kill zone. And whenever anyone steps close or is bounded, stunned out by the perimeter, this conceal play though, they want to look for more. May not be able to do so for now. It's just a scare, tactic, fear, psychological warfare, so that, you know, Saudi Arabia will be able to take that top at the same time. That's holy. Also, Glorious Pathway will be able to land it down, and also 𝐼𝐵𝐴𝐵 melted down by the side of Saudi Arabia. Karma leading the charge on his 4 legs at the same time. Rashidi will be able to push Mahdi at the same time. 𝐼𝐸𝐺𝐤 comes in with a punch, and now it's just Iran just throwing bodies just to try to defend the base. Good find onto that Moskov, but they have to deal with 4 more though. 𝐼𝐸𝐺𝐤 is coming up with the damage, but a little bit too late. Right now, all 3 T3s are going to be hammered on by Saudi Arabia. Real manipulation. 𝐼𝐸𝐺𝐤 used the flicker at the same time. May got caught as well. 𝐼𝐸𝐺𝐤 returns the favor. Poria taking credit for the kill, and now it's just going to be Saudi Arabia overstaying their welcome. Whew, okay. For Iran, game's not over yet. 𝐼𝐸𝐺𝐤 is actually finding these crucial pickoffs. You have a lot of shutdown go coming in from 𝐼𝐸𝐺𝐤 over the side of 𝐼𝐸𝐺𝐤, so that's going to be a huge help for the side of Iran. Right now, all they need to do is find these pickoffs. The issue is, you can't leave Korea and 𝐼𝐸𝐺𝐤 too close because 𝐼𝐸𝐺𝐤 is going to capitalize on that one. This was a huge mistake. They overstayed their welcome. They're a little bit too greedy. They left Moskov alone. They weren't able to get into support too much. 𝐼𝐸𝐺𝐤 finds that angle, takes Moskov out, and creates a lot of time and space, and that farm gap is just closed. Yeah, at the very least, you know, Iran will be able to close up at least 3K gold lead, right? Those juicy shutdowns perhaps will be the way for the side of Iran to get back into the game. However, they don't really have a scaling comp. It is actually Saudi Arabia. 𝐼𝐸𝐺𝐤 has scaled. He's outputting so much damage. You also could also say the same over the side of Soleimani at the same time. 𝐼𝐸𝐺𝐤 early just now leading the charge, 8-2-1. This is the B1 pick that we know and love. In this stage,
second Lord of the game, Iran should just give that up. I think the only issue is 𝐓𝐴𝐺𝐺 needs to build pure defense at this time. Try to tank that damage, try to leash that out for Amirali to really just come in and just hammer onto everyone. The next Lord fight, it's going to be difficult, but they do have that wave clear potential. KSA is definitely pushing up. They want to stay on the aggressive. Fighting onto Mahdi at the same time. Heavy Spin committed. Try to push Saudi Arabia away, but he gets caught by the side, giving a kill over the side of Al-Qarani at the same time. Real world manipulation. Al-Qarani also looking for him, flank at the same time. Ali trying to buy time with the dive. Pouring, Trimoria trying to go in a Mystic Gush to push Saudi Arabia away. Massive ultimates committed by the side of Iran, but at what cost? Oh. The cost is so much. Iran's already used up so much resources. Carney fighting onto 𝐓𝐴𝐺𝐺 at the same time. Zaman force, but the Lord's already marching all the way down. Iran right now is trying to end the defense, but no, will not be able to hold as Saudi Arabia returns the favor. 1-1 is the score. Beautiful manipulation, beautiful mind games coming out from the kingdom of Saudi Arabia. This was just precisely what we expected to see in game number one. Maybe they woke up on the wrong side of bed. Maybe it's just a time difference issue. Maybe it's just jet lag. Nah, it's just too early for gamers. Second game, they woke up, Jace. Yeah, it's just too early for gamers, I would say. Yeah. So, to be honest, right, this is exactly what I was expecting for the side of Saudi Arabia in game number one. But of course, you know, you're not going to discount Iran out just yet. Maybe it's just that one game, game number two, it kind of faltered just a little bit because, you know, Saudi Arabia found their mojo Jojo as well. They capitalized on the mistakes. But as 𝐓𝐴𝐺𝐺 wasn't able to rotate. Al-Qarani just going in ham. Yeah, the issue is for Saudi Arabia, and I can foresee this for game number three, they do have a lot of aggression. They do have a lot of, you know, that kind of camaraderie between their own teams. They all know where and how to rotate and target prioritize. Their biggest Achilles heel is that they're greedy. They're extremely greedy. They find, they see low health, they go. They're very bloodthirsty. Yep, I think bloodthirstiness is maybe the win. Sometimes you win with just being greedy, right? Yeah. Like, go all the way, you start hard invading, at the same time we talk about greediness. Yeah, definitely. Al-Qarani just setting up the tempo right from the get-go. 𝐓𝐴𝐺𝐺 wasn't able to rotate. MVP goes to him. Great game from 𝐓𝐴𝐺𝐺 from the start, and like I said, it's pretty an even match for 𝐓𝐴𝐺𝐺 against Paquito. The thing he did great that excelled in this game was he pulled 𝐓𝐴𝐺𝐺 out of the base. He pulled 𝐓𝐴𝐺𝐺 out of a defense position, opened up that window opportunity for the Guinevere to just jump in and disrupt the 𝐓𝐴𝐺𝐺. They know that, okay, maybe I can't catch on the Matilda. I can't really catch onto the Akai. I can't really commit fully into the Harith. Why not just go for the 𝐓𝐴𝐺𝐺 instead? He does have the iframes, but right before the iframes is being pulled out, he's using the Bravest Fighter to clear the lanes. This is how desperate 𝐓𝐴𝐺𝐺 was. And the strategy for Saudi Arabia, don't forget, remember in the draft, five bans onto the EXP lane heroes. Yeah, and they finally found the right one, right? Like, they let the Terizla slip, and then 𝐓𝐴𝐺𝐺 was able to go the literal gauntlet for it. We're expecting, you know, 𝐓𝐴𝐺𝐺 to be a threat over the side of Al-Qarani at the same time, but the real world manipulation was let long. So long. Iran wasn't able to achieve that keys of victory earlier just now. Poria as well. I think, you know, some of the Mystic Gush was a little bit too premature at the same time. But problem is, you got Carbon that could just glorious pathway, run straight. You saw that sequence, right? He ran through the laser just to reach Poria. Man, Karaba, honestly, Karaba as well. This horse is just a maniac. Yeah. He's just, he's like, okay, you can laser me. Gunfire. I'll lay down the red carpet. I'm healing everything back up. Yeah. True damage, no problem. True damage, no problem. The law and order right in your face. Poria is forced to disengage. And then after that, they don't, Iran just falls off in damage. Harith wasn't able to output the damage, outbully Al-Rashidi in the early game. And after that, it's just pure dominance for the Saudi Arabia game 2. For Saudi Arabia as well, I think closing that gap is really their forte. They know that, hey, you know, we want to fight together as a unit. They're going to leave Poria all the way at the back. The Gord is going to be in a safe position. You're going to have Al-Qarani try to find a flank over to that. We'll try to just create that space. We'll pull away the front lines. Mahdi's always in front. That's what they want to do. It's just baiting, playing mind games like, hey, I want to go, I don't want to go, I want to go, and then I strike. And this is where, you know, Saudi Arabia really excels in. The issue is for this particular game, I feel like the momentum from the first game and the win really got into their heads. And so Iran just
played as if No, like, hey, I'm gonna win this it game feels no like- matter what. No, I feel like, you know, the Iran hype train is going on at the same time. Yeah, and, you know, yeah, it's yeah. just, you know, they're putting all the fuel, putting all the coal into that furnace. And then Saudi Arabia came in and just extinguishes that. And then after that, they just took the lead, right? Like, literally. And I feel like it's just perhaps, you know, Saudi Arabia identified what happened in game number 1. They adapted quickly. And he who adapts first wins in MLBB. Well, you know, fun fact, Jace, this is going to be the first 1-to-1 series in the entirety of Group B. Oh. And what better, you know, tie series as of now than a fight for the last chance qualifiers. This is going to be a fight between third place. If Iran actually wins this, it's going to be a 3-way tie. Saudi Arabia wins this, they're set. Yeah, They're set. But at the same time, you know, this also upsets the whole group, right? Like, imagine if now Team Jordan may actually get some flack at the same time, right? Because after this particular game, I believe there's only one game left, and that's only going to be Team Oman going up against Team United Arab Emirates. Unfortunately, their face kind of set in stone already. Unfortunate, but you know, the impact of this third seed may impact the second seed as well. It's also kind of interesting if you're a big fan of Team Jordan or Jordanese, you're looking at this and you're gonna be like, man, I'm really put in a tough spot. Like, my fate is in their hands. Yeah, it feels like, you know, somebody just decide what I eat for dinner. I have no say in it. Right? Falafel. I think that's what they eat. Yeah. It's just like, you know, I think right now, it's just how am I going to make it, how, you know, Team Iran is going to have to make it in a way to kind of deliver upset against Saudi Arabia, right? It feels like, you know, the 𝐓𝐡𝐚𝐧𝐤 started to get deciphered by the side of Saudi Arabia already. So now, the ball is definitely in their court, right? Saudi Arabia, on the other hand, you know, that aggression can be punished. We saw that in game number 1. And I am expecting maybe we start to see, you know, counter anti-dives coming out from Iran already. Like perhaps even a Valir coming out. There could also be a Balearic that could come out as well. Heck, even an Atlas that has not been seen in this particular series as well may be shown at the same time. Yeah, I have to agree with you. But in actual fact, they do have an anti-dive draft already. And like we said in the draft of game number 2, Iran does have the better draft, like on paper. Statistically speaking, it's hard for Guinevere to land those spicy migrations. It's hard for Paquito to find hits if you face up against Alapu, but they made it work. The issue was Iran was just playing like 5 hitless chickens. Mahdi was going in, there was no support whatsoever. He tries to go for the invade, but you know, the Matilda was so far away. Poria wasn't ready yet. He was just one man trying to clear that wave alone. There wasn't any support from that mid lane duo. So in order to really stay positive onto this one, it's really, they have to play as a unit. They have to play like a hive mind. Yep. Of course, you know, we talk about talk to death about, you know, the potential keys of victory for both these two teams already identified. I know it's not fair to identify people into stereotypes, but you see the pattern for the past 2 games already, and now Iran is going to go into first pick, unlike the previous 2 series as well. So, you know, Saudi Arabia banning away the Paquito. They know 𝐷𝐼, they know the power of the Paquito through 𝐷𝐼. They're not going to give it over to side of Iran. That's a good, smart move from the side of Saudi Arabia. Now, Iran, they identified that, okay, so Guinevere's comfort for you, I'm going to take that out. That's a huge problem, especially in early game. Saudi Arabia actually bans out the 𝐓𝐡𝐚𝐧𝐤 3 times in a row. Right now, Iran is in the first pick, first ban, so they might be able to snap pick that one up. Maybe Abufazo is just extremely comfortable with one of his signature heroes in the form of that 𝐓𝐡𝐚𝐧𝐤. Yep. But you're trading over a Marcel, a 𝐓𝐡𝐚𝐧𝐤, and maybe even a 𝐓𝐡𝐚 for that. Yeah, 𝐓𝐡𝐚 surprisingly wasn't being selected. I think there's also one of the bans earlier just now. So yeah, snap pick B1. Definitely 𝐓𝐡𝐚 is the prime pick, right? But now, of course, you mentioned about Marcel. Iran is not going to go for that one. They're going to ban it away instead. Usually, I'm expecting a Marcel ban from the side of our side instead of B side. Probably they're not equipped for that one, so they're going to have to just remove it. Because, to be honest, Marcel can be a boon and a bane on your side at the same time, right? Your golden hour coming in an awkward position also kind of disrupts everything that even your team may do.
Well, I mean, Marcel is a very tricky situation, and like you said, it's really a coin flip, because if you pick up Marcel in the first pick, your opponent's just gonna generally just pick up the Valentina. Right now, Chusin is open. It's been banned out 2 times now. Iran can just snap pick that one up. It creates for a very, very steady kind of mid lane, but they go for the Boxer instead. All right, Bangxia, you know, a strong early game as well. Iran is going to capitalize on what they're strong at the early game, right? You're just going to have to out-rotate, and of course, apart from out-rotating, making sure, you know, Saudi Arabia stays humble at the same time. And the best part is, Saudi Arabia doesn't pick up Paquito as well. We may potentially see another hero coming out from our Carney, something that has an early game impact. I think that if Iran actually goes for the Matilda again, it's just a throwback to 2 years ago in M4. Basically just the Baxia Matilda combo that we see in every single game. But then I think for Saudi Arabia, the ball's in their court. They have so much choices. They don't really have to face up against the 𝐓𝐻𝐼 anymore. So right now, going back to basics, they're picking up what they picked up in the first game. Yeah, Harif was kind of interesting pick for the side of Saudi Arabia, but they're not going to go for that one. 𝐸, you know, real world manipulation. You can melt through Iran's basically their any of their ropes, right? Any of their thick HP tanks are just going to get melted away. Karba going in R1 pick on the 𝐓. I'm not a big fan of it. 𝐓 is kind of iffy. It's a coin flippy kind of hero right now, right? It's either you do very good at the 𝐓 or you're doing very bad at the 𝐓. I feel like at this juncture, it's a massive gamble that they're taking. Honestly, I think that in the first game his 𝐓 was okay. It just didn't have a lot of presence because 𝐓𝐻𝐼 was right there. It was countered hard by 𝐓𝐻𝐼. 𝐓 jumps in, 𝐓𝐻𝐼 heavy spin, and then he's just disrupted. Basically, yeah, it's just the first game draft that Saudi Arabia is playing. Yeah, just trading in the Valentina for the 𝐸. Yeah, the fact is 𝐓𝐻𝐼 is just completely forgotten, especially when, you know, of course, you know, Iran does have counter to this 𝐓𝐻𝐼, right? You've got a Valentina, you can match the Beyblade at the same time, but they're also susceptible to it, right? Harry is gonna get pushed out for the Zaman Force by this 𝐓𝐻𝐼 as well. Fredrin also can do the same thing as what 𝐓𝐻𝐼 does. You just jump all the way in the Zaman Force, you taunt everybody, make sure they stay inside the real world manipulation. That provides a secondary PO, and that's where, you know, this 𝐓 doesn't look that shabby anymore. You got a secondary PO in the form of the Fredrin. Great adjustments from Saudi Arabia, though. I think with the 𝐸, and like you said, creating a zone and creating pick-up potential. So you have options you want to play around. For Iran, though, I think they're sussing out for a very difficult backline heavy dive composition coming in from Saudi Arabia, especially since, you know, the 𝐓𝐻𝐼, the 𝐅𝐸𝐥 being banned out as well. For Iran, the issue was I don't want to pick up the gourd because, you know, hey, if I pick up the gourd, then I have to watch my 6. There's too much magic damage. Right. And to be honest, right now, there's still too much magic damage, and Boxer is getting picked up right here. There's not enough damage really coming through. There's not a lot of options also for double side lane metas, unless you pick up a CC, which you want to risk. Correct. I was thinking Lapu Lapu was a great choice from the side of Iran, but of course, you know, they're gonna, unfortunately, they are the blue side right now. I feel like it's just Saudi Arabia just out-drafting Iran right here. The Lapu Lapu also protects the 𝐸 at the same time, and also counters the Valentina, who is definitely gonna be picking up the real world manipulation for himself at the same time. But this is a very strong early game centric kind of roster for the side of Iran, right? You've got the Harif that could pop off earlier at the same time, but Saudi Arabia not too shabby either. I feel like these 4 men walking around the map is also kind of scary. I feel like if Saudi Arabia closes it out with a Claude, I think it's good enough. I think they're just baiting out the Claude. I know that Saudi Arabia, they have not a lot of choices other than the Claude unless they want to go for something interesting, like an 𝐓𝐻𝐼 or something like that. But for Iran, they do have potential to pick up the Khalid, I was going to say, but they go for Sora and Atlas instead. Atlas is being very used up, not because of the Fatal Links, not because of the ultimate. Ultimate is passive, man. Pretty easy to read. The passive is what hurts. The passive is you want to stick into your opponents, you're going to freeze them, and they're not going to know what hit them. So the Claude is being baited out, so precisely what Iran wanted to do at the start. Okay, Claude, I think I like what Iran has drafted in the end. I was thinking earlier just now, they feel like, you know, Saudi Arabia are drafting them, but the Sora and Atlas coming in really clutch right here as a B4 and B5 pick, right? It not only just, you know, deals with the 𝐸, right? Now all of a sudden, if you go into the Thunder form of Sora, you ulti at the same time, the 𝐸 has to get out. It's too much damage, right? And Abu Fazl on the Sora in the early game, especially once you hit level 4, you go up against Lapu Lapu. Yeah, you're going to get bursted down.
Yeah, actually double close stun. You got a fatal links into the cloud form Sora. So that's even immediately double chain CCs coming in from Iran. The adjustments were good as well for Iran. I wanted to say because agree. you had. I was saying, hey, you lack a lot of physical damage because you have so much magic damage centric in your roster. Right now, you draft the Sora. You have the opportunity to adapt to the situations, cloud form and lightning form into any of these team fights. If you have maybe a 3 to 4 man fatal lanes, if you have a 1 man fatal lanes, you know how to play around that. So this is game number 3. We're even Stevens. Meaning Flicker already committed. You talk about even Stevens, it's not gonna be even Stevens, especially in the battle spell. 𝐅𝐨𝐥𝐿 will commit to his own as well. Sees Marty. 𝐷𝐼RNY also using the Flicker as well to double Flicker right off the bat. Unnecessary. Flicker goes on trees, I guess. Unnecessary, but I feel like I know what they're trying to do. I mean, it's not at a big loss. In the first turn of the game, at least you do have a little bit more understanding and you don't risk anything. Oh, first blood, we missed it in mid lane. Of course, you know, don't forget, Toe in the early game technically acts like a fighter as well. You've got the concussive blast as well, providing so much burst damage. Yeah, Poria losing his life right there is not exactly ideal. As a Valentina, you're looking to really be at least 1 level ahead or 2 levels ahead of your enemy mid laner. And not only that, right? Your enemy mid laner is just playing mind games with you. It's just the emote, the crying emote, and you're gonna face that the entirety of the game. Yeah. And you have very, very fast wave clear as well. If I take a sip of water every time I hear the emote, I'm going to the toilet in the middle of the game. Honestly, that is just so tilting, especially if you're Iran, right? To make matters worse, 𝐅𝐴𝐵 does have the concussive blast. Together paired up with the 𝐓𝐸, you have a lot of early game wave clear, lane control. In the bottom side, though, I would say the Harif wins out Claude 9 times out of 10. But in this case, you know, Claude is really keeping himself well in check, and that's why Iran want to bait out that Claude instead of Moskov. Yep, Muddy finding onto 𝐅𝐵 as well. He beelines for the turtle, leashing over. 𝐷𝐼RNY is in position. Bravest Warrior already committed at the same time. He's taking round of the damage. 𝐅𝐵 is looking for a flank right there. 𝐴𝐵 at the same time goes into cloud form, holds Saudi Arabia. Iran takes the turtle away from Saudi Arabia, but they also take away 𝐷𝐼RNY as well. A worthy sacrifice, but it's not over yet. Not over yet. It's going to be Ali trying to make a play right here. Real wall manipulation by the side of 𝐷𝐼RNY at the same time. Ali lands on the artillery strike, busting down Ali. Unfortunate. Flicker, I heard it. 𝐷𝐼RNY trying to make a play. We'll be able to find Mahdi as well, but not enough damage coming out of Saudi Arabia as of now. Appraisal's wrap! I said it's a little bit too quickly as Poria has to make it run the tails tucked between his legs. Well, in all seriousness, 𝐷𝐼RNY did a worthy sacrifice, jumping straight into the backline to disrupt Mahdi. But Mahdi was still right in the midst of battle. Ali was just using that passive to freeze him, to make him unviable in that zoning potential. But funnily enough, every time there's a blue team, it's always bloodthirsty. They're so greedy whenever you're on the blue side, don't you think? Yeah, it feels like, you know, Saudi Arabia just take a nerf on the side of the aggression, right? But it is still worth it, right? For the side of Saudi Arabia, they pick up 3 kills, albeit losing 1 turtle as well. And don't forget, Saudi Arabia is on the scaling comp, and this is something that, you know, Saudi Arabia will take full advantage of. Iran, of course, need to step up just a little bit more. I feel like the Valentina is really behind, and it's actually really concerning. Speaking about concerning, 𝐼RNY taking a lot of damage. Doesn't really have the mana to basically zap around. 𝐷𝐼RNY take a good opportunity, take a good trade. I think damn if you do, damn if you don't. The Blazing Duet used up to clear the lanes, and then starting that early game rotation at the 4th minute mark is what Saudi Arabia needs to do in order to stay online. That is 𝐅𝐴𝐵 being a little bit too aggressive. They know where that is. Real manipulation, it's okay. As Poria buzzed the Flicker as well. But Saudi Arabia, you know, using aggression against Iran. Earlier just now, they were the one that poured water onto the hot coal. Seems like Saudi Arabia is not going to slow down that tempo. It's still pretty controlled, though. They set the aggression because they know that they're going in for the pickup. 𝐅𝐴𝐵's going in because he knows that 3-man is going to back him up. And this is precisely how Saudi Arabia wants to play this. Bait out the aggression, bait out the fatal links, and go in for a counter engage. Saudi Arabia does great on that one. Looking for that one. Bravest Warrior already committed, but now Ali takes a lot of punishment as well. 𝐴𝐵 will receive the Bravest Warrior stun as well. Goes into the lightning form at the same time, but will not be able to charge it out. Nice flicker for the side. 𝐷𝐼RNY to kind of deny that, but 𝐅𝐴𝐵 will be able to kick out Mahdi all the way back. Turtle given over side Saudi Arabia. Links anymore used, but it's just to be it, will not be able to slow down Saudi Arabia. But
Money taken down by the eve as well. 𝐓𝐴𝐺𝐺 has to run. There was a quick backup coming in from Saudi Arabia. Not only did they take that turtle, they took up the purple buff as well. But I don't think there might be enough damage, and he will be saving sound. He doesn't have to dap that down. And 𝐅𝐴𝐺𝐺 is there, but 𝅅𝐴𝐺𝐺 is not in a good position to fight as well. Ali coming in to kind of peel for the side of 𝐼𝐸, but 𝐼𝐸 is always caught with not enough mana to basically engage against 𝅅𝐴𝐺𝐺 earlier just now. Well, we're in for a pause, but I just want to say, during that turtle fight, I felt like Saudi Arabia, they knew what they were doing. 𝐷𝐼𝐸 trying to push out where this Atlas was going to be, trying to disrupt that Fatal Links, but the turtle was only at half health. It could always be pulled out. The Fredrin was not in position. Mari was already backed off in that tri-bush. So even if he gave that intelligence, they still were holding on to all this ultimate. So I felt like in the subsequent objective takes, what 𝐷𝐼𝐸 should do, just wait out for the Fredrin to engage first before going in and disrupting. I feel like the Fredrin coming in first and baiting out all crucial ultimates, taunting before jumping in would be much better. Well, that's one strategy, but don't forget the Fredrin, the 𝐻𝐶 earlier just now, right? He's the one that has the retribution. Yeah. If he goes down, if he gives Ali a pick off at the same time, I don't think that's a good idea. I'd rather we sacrifice the EXP lane. Sorry to all EXP laners out there. I'd rather sacrifice you as compared to the jungle, right? Well, thank you to all the junglers out there. Thank you to all the EXP laners out there. Your sacrifice is definitely greatly appreciated. I feel like, okay, maybe you have some sense there. Maybe jumping in first, baiting out the Fatal Links, baiting out the major ultimates, and pushing the passive away from the Atlas with the body split kind of approach would be what he was trying to do. The Fredrin was just holding on, trying to bait the rest of them out. Iran took that bait. They went out, took a step out of their comfort zone, and started the team fights. Mari was hitting a lot of the objectives. He's pretty consistent with the turtle retribution so far. But then again, I think for Saudi Arabia, they're just playing it very, very passively. As we go back into this game, I want to be able to see more of the controlled aggression coming in from Iran. They know, and they bait out all these hits. 𝐷𝐼𝐸 takes the full brunt of the side. 𝐴𝐺𝐺 does have the shield to continue, but they both these two EXP laners will disengage. I feel like 𝐅𝐴𝐺 is also one of a very interesting choke right here, right? The main goal is to basically knock out Madi earlier just now, and then after that kick, here's the instant replay you were talking about. Yeah, 𝐷𝐼𝐸 went in first. He doesn't have the ultimate anymore, and then they let that charge. So honestly though, not really a bad sacrifice, using that ultimate first just to bait out all the crucial resources away from Iran, especially the flickers, the damages, and the main blast. Jumping on to the Harrier at the same time. 𝅩𝐺𝐸 not in good position, raising the way will be able to activate, but 𝐼𝐸 actually zooming zapping around. 𝐼𝐸 catches 𝐼𝐸, just one more stab on the side, so like Mani will be able to do the job. 𝐼𝐸 falls down buffed. I was gonna say a little bit too late, but then the box dropped and Saudi Arabia just turned things around. Underneath the turret they go though. Iran is definitely going to give this one up. Waited for the right time. I felt like 𝐷𝐼𝐸 knows how to get that hits, knows how to get that setup. And even the Fatal Links was used to disrupt 𝐷𝐼𝐸, trying to pull 𝐴𝐿_SHIRADI in. But 𝐿_RASHIDI actually had that understanding of, hey, okay, let's pull back. Now turtle take is on. Ali is in the forefront. It feels like we've been here before. 𝐷𝐼𝐸 activated Barabbas Warrior at the exact same place. I feel like Money picking up the turtle already at the same time, and now it's going to be Iran trying to make a play over here. But it's also going to be the Cloud Form. Will not be able to catch onto anybody, trying to make a play, trying to slow the main damage dealer from the side. Saudi Arabia down, but he goes down, unfortunately. 2 members down. Saudi Arabia takes 2, and also the turtle together. Well, great pull away from Saudi Arabia. 𝐷𝐼𝐸 just focused in on the turtle. 𝐷𝐼𝐸 tried to disrupt Ali. The next best thing is try to send 𝐴𝐵 in for the cloud form, try to get as much as they can, but there wasn't enough backup. Poria is one of those, Poria on the Valentina is one of those heroes that you need a little bit of distance between yourself, but you can't go all long range. So if you put everything in one basket, Valentina's gonna go down, you don't really have a lot of damage. So now we see a lot of
chinks in the armor, especially if you're Iran. Your magic damage is not coming through, and your physical damage is way in the forefront. You're disrupting that the Atlas, and 𝐓𝐴𝐺𝐲 is trying to stay one man at a time, but they're doing so well in trying to split up that fight. To be honest though, as much as I'm like you, I want to sacrifice the EXP laner. If it's between a choice of a roamer and EXP laner, I sacrifice the roamer first. I feel like we've got our priorities really right. right. We've got the chemistry in. Yeah, but at the same time, you know, don't forget, Restream in this current patch does a lot of damage. The Braces Wrath does a lot of burst. 𝐴𝐺𝐲 in a spot of trouble right here. Real world manipulation to kind of just deny Iran for basically stepping forward as well. But hold on a second, because you play looking for a pick off right there. Saudi Arabia has to run away. 𝐴𝐺𝐲 will be the punching bag for the side of Iran at the same time. Finally, so many ultimates. He's taking it at the same time. Amirani trying to back out his own force, but 𝐷𝐸𝐺𝐸 coming in the back line will be able to find out Tamparia. The blazing away, outputting the damage at the same time. And now it's just going to be Iran losing a little bit of headstrong, just a little bit. The cloud form, but the 𝐴𝐵𝐵 will fade as Saudi Arabia, 𝐓𝐴𝐺𝐲 picking up a killing spree. Call an ambulance. But not for me. This was Iran just going for the counter engage and going in straight for like, hey, you know, Saudi Arabia's used up all the resources. Let's just jump in. We've got the fatal links. We've got the flicker. Let's try to make something work. But then again, out of nowhere, 𝐓𝐴𝐺𝐲 just came in with a five-man taunt. I told you, the Fredrin in this particular patch does a lot of damage. Nice block coming out of attack. 𝐴𝐺𝐲 trying to hold down the Lord for the side of Saudi Arabia. Members for the side of Iran. There's no way for them to get onto the Lord. Hey, I don't need a jump to give Rashidi the job. As also the money, he has the damage. He has to make a kill as well. The 𝐴𝐵𝐵 is trying to make a play all the way in the backside. But 𝐷𝐸𝐺𝐸 right here, still safe, still opening damage. The cloud form punches under the floor. But at what cost? Money also falls. One after another, Iran is falling back. Iran is desperate. They are desperate for kills. In the entirety of the game, 10-minute mark, 2 kills to their name. And it's just a dominant performance from Saudi Arabia so far. And like you said, he doesn't even need a retribution for that Lord. It's going to be dealt with by the Claude. And 𝐴𝐺𝐲 is just going to BMI come in and join in the team fight. So why not just start things off first? I'll slow you down. The box drops. And then the rest is, as they say, is history. Iran was just, they were down in numbers. And they still went in. Iran literally just took a, I don't know, it just took a massive L right there, right? Everything that Iran is trying to really do right there, to try to focus on the damage onto Soleimani. But don't forget, this region has no threats. There's no natural predators for the side of Iran. Amirali, 𝐴𝐺𝐲, they can do damage to the region? I don't think so. Yep. First Lord dealt with, they're taking down the T3s mid side, opening up the jungle for Saudi Arabia. But then again, very consistent in the way that they are playing discipline. And the first all hand, they were very bloodthirsty. They want to go for kills. But for Iran, though, this game was just that didn't make sense to me. It was a bit of a lost cause if they just jumped in one after another. 𝐴𝐵𝐵 actually did a really good platform kind of stun in the mid side, but there was not enough damage to follow up. Taunt will be able to land onto Amirali for now. Takes the brunt of damage. 𝐴𝐵𝐵 does have an Athena shield. And now he's just so confident because there's no one for the side of Iran who basically do the damage under the Fredge. And it's like that moment when you know that there's nobody from the side of Iran has the damage to deal with you. You could just step into the water and like literally walking, waiting around the swamp, knowing that you've got full knight's armor. The alligators will not be able to get to you. As much as Saudi Arabia is 10K gold lead once again for the second game in a row, Iran does have the roster and the composition to be able to mitigate these base rushes. You got a Fatal Links, you've got 𝐴𝐵𝐵's Cloud Form as well, and you've got Valentina who's able to box everyone in. So if Saudi Arabia makes a wrong move, goes in a little bit too greedy, that's the punish. I haven't seen 𝐴𝐺𝐲 using the real-world manipulation, have I not, right? It's I feel like it's constantly getting deactivated way too early because there's so much damage in the form of 𝐴𝐺𝐲. And don't forget, if 𝐷𝐸𝐺𝐸 just jumps on the 𝐴𝐺𝐲 with a Blazing Duet, there's no opportunity for 𝐴𝐺𝐲 to basically use the real-world manipulation. I think it's also that, and added on to the fact that, like, hey, you know, this 𝐓𝐸 is not showing himself on the map. Yeah, true. That's also a lot of punishment from the side of 𝐷𝐸𝐺𝐸 onto 𝐴𝐵𝐵. Once again, Saudi Arabia amping up a Lord right there. You just out 𝐴𝐵𝐵 just locking Iran all the way back in base. There's no way for them, and you know, buying a lot of time for Saudi Arabia just take this Lord for free. You know what I want to do right now? I think we should do a counter and a tally for how many times 𝐴𝐵𝐵 actually emotes in one game.
all I that, love all this that guy. action, all that action per minute goes into that emote. We should do a counter, like the entirety of the Asian Game qualifiers, and Yeah. right now, almost securing the spot into Nagoya, Not Japan. gonna lie, not gonna lie. Out of all the emotes That- it in the had to game be right that. now, that one is actually starting to annoy me. But that's the point. That is mind games for Iran My from games the against first minute Iran in the third and also game. the casters as well. Oh my goodness me. And they're feeling it. They're feeling it. I'm feeling it as well. Saudi Arabia, they know that they are moments away from securing their spot as the top 2 in Group B. You know, in this particular moment, oh, I had a concede play already, all the way through the emotes. 𝐅𝐸𝐺 just landing down damage from the skies. 𝅅𝐸𝐺𝐷 landing an amazing duet, but hold on a second, a lot of damage coming out from the side of 𝐷𝐵𝐴𝐺, but it's not enough, as Saudi Arabia merges on against the sand, against Iran, the core, the base, undefended, as Saudi Arabia takes this match 2-1. What a game. 13 minutes on the clock, 13K goal lead. And to end it off, that's the emo. Looking at their faces, remember the first game when Iran actually Now took you the wish. cake around Saudi Arabia? They were just cheering, they were celebrating. Saudi Arabia, hey, it's just another day at the office, therefore for us. You know what we need in merchandising for the side of MLBB? Pray tell. No. What? Wait, yes, What? pray tell. Yeah, pray What? tell. Emote headbands. Emote headbands. Yeah, you put the headband on there and then you put the emote on top of your head. Or hat B-A-N. B-A-N-D. B-N-D. Yeah, headband. Oh, emote Yeah, headband. so basically you got an emote on top of your head and you give it to 𝐷𝐸𝐺. That Oh, emote like is just now every time I see that emote, I hear that emote, I remember 𝐷𝐸𝐺 right I now think because he's got 𝐷𝐸𝐺 so much damage on that Eve. He's making it his own. I think it's a thing with, like, you know, I remember Sans in Indonesia. He was the emote king in ID, and then right now in Saudi Arabia it's just 𝐷𝐸𝐺 another just challenger emoting. appears. And I like that. I like that notion. It's like Yep. that foam finger for sports. But when it comes to esports, there's that hit Yeah, crystal yeah. thing. So I love that. Congratulations once again to Saudi Arabia making their way, and I think it's clear to say solidifying their spot as the top seed in Group Stage B for West Asia. And 𝐷𝐸𝐺 Churros, why am I- emoting but putting cannot stop hearing because 𝐷𝐸𝐺 coming in as the MVP of the game. The damage that he's literally pouring, no deaths at all, and also 100% kill participation. Yeah, enough said. I think this 𝐓 knows how to play, especially around a composition like Valentina. You don't want to give that real manipulation to Valen at all. He just stays at the back. He doesn't show himself. He's just emoting to himself. He's just playing his own games in his own world. And at the end of the day, he does so much. 7-0-10 for this 𝐓. 100%. He's at every single queue participation and empowered by that Cho with the super fast wave clear and super fast rotation speed. I'm seeing Saudi Arabia as a huge threat in the global stages. Especially in Nagoya, right? 𝐷𝐸𝐺 coming in, I really like how he plays this con. It's not meant to really also put, but of course, you know, the main damage coming out from the Claude is to deal the damage against Iran, right? Like especially on 𝐷𝐸𝐺. But there are certain times in certain sequences from the side of 𝐷𝐸𝐺 is to use the Blazing Duet within the real world manipulation. Not only just the fact that he also pours the damage against Iran, he also protects 𝐷𝐸𝐺. All of a sudden, you know, Amirali, all of a sudden 𝐷𝐸𝐺, or as to a certain extent 𝐴𝐵𝐴𝐺, don't really dare to engage onto this Blazing Duet. I feel like it's not only that. I think we spoke about this in game number 2. Iran always has a good brain for the draft. They always draft like beautiful potential combos that we hypothesize, like, hey, you know, Fatal Looks good on Links paper. into the cloud form. Looks good on paper. It really looks good on paper, but the execution right from the start, like, okay, when we said, like, hey, okay, we're lacking physical damage, let's bring in the Sora instead of the 𝐴𝐵𝐴𝐺 right now. So this actually created so much opportunity for Iran to come back into the fights. But then Mahdi is, after the first win, the momentum, the win just really got into their heads. He's just playing away from his team. There wasn't any support when he goes for the invades. He tries to go in for that fights. And I know from that
the second to last team fight where everyone just start jumping in for the Frederick It when feels he's like a at one sushi health. conveyor belt, right? It just did feel like a sushi conveyor belt. Yeah, They and the weren't really Frederick using that range for taking like and that. so 𝐓𝐴 is just gobbling them up at the end of the conveyor belt. Yeah. Ngop, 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 and one by one, just 𝐸𝐸 just goes into his damage, right? You know, that fuel to that fire, he does have the taunt too. So like you jump in, He does he's have a taunting, and he just walks that's away. a legit taunt, not the emote taunt, all right? Yeah. Right, and you also pointed out also 𝐴𝐴, right, using that taunt to great success, catching onto 5, was able to peel, make 𝐼𝐴𝐴's damage as the eve so much easy to do, and all of a sudden, you know, it's just the onslaught coming out from the side of Saudi Arabia is just unstoppable against Team Iran. Right. I think this entire game has been a blast. I think it's the first game also for Group B that we've seen a 2-1. It's generally just 2-0, so I felt like Iran kind of was like, yeah, we're celebrating. We can take Saudi Arabia There down. was a chance, not but gonna they lie. are still the kingdom of Group. They're still the kings of Group B. The kingdom of Saudi Arabia coming in as the top seed for Group B so far. I mean, there was a chance for the side of Iran as well, right? To There show was. it up. And it's always great to see, you know, the third seed picking up a very strong fight against the first seed as well. Because you know, to be honest, this was a blast to watch, right? At the very least, you get to see, you know, how Saudi Arabia adapted. And then you also see how Iran was so dominating in the early game, in the first game. Albeit, you know, slowly start to lose a little bit of the tempo, the momentum given over the side of Saudi Arabia, forcing mistakes out of Iran. And then everything is just history. Well, we spoke a lot of you know, downfalls for Iran and all of that, but it's still not out of the woods just yet. They have still a potential for a last chance qualifier with the other team, I would say, in Group D as well, which is also coming up next. So in the next match, it's Nepal up against Hong Kong, China. Yep. So this is going to be quite interesting because we will be able to see, okay, so this is how Iran kind of operates around. Against the top seed, they at the very least, they won out the first game. In Group D, though, where Nepal and Hong Kong, China actually stands, is still at the top 3. Yep. So the Kingdom of Saudi Arabia topping the charts 4-0. Yeah, to be honest, I personally feel this is kind of already set for the side of Group B. For the side of first seed, Kingdom of Saudi Arabia, followed by Jordan. Jordan is breathing a sigh of relief right now, right? Like, imagine if Iran literally deliver a potential upset right then, that would be a little bit awkward. Yeah. But of course, you know, commiseration for the side of Iran, they're still not too far. So Iran coming in third seed, they're technically qualifying for the last chance qualifying for tomorrow. But after that, of course, you've got Oman and also United Arab Emirates coming in 4th and 5th, respectively. Truth be told, though, I think if you are Jordan and you knew that Saudi Arabia won the second game and it tied the series, you knew that you're in a safe spot. Because Jordan actually took down Saudi Arabia. Yeah, all of a sudden it's like, oh, no, you know, no. Saudi Arabia took down Jordan, so you know that, okay, you know, that's why I leave the standings to the officials, because it's really very hard to because there's so many factors right here, There right? is just so many It factors. feels like a Spider-Man meme right there, right? If Especially if it's Iran 2-0. Oh, yeah, if Especially Iran if it's a Iran 2-0. then it's just going to be a three-way tie. Exactly. There's going to be a three-way tie onto Saudi Arabia, Jordan, and Iran. But hey, you know, enough of Group B. Congratulations for Saudi Arabia for sealing their spot in the top. Yeah, it's really great to be able to watch other regions. I'm gonna echo that over and over again. But of course, speaking about other regions coming up next after the short break will be Nepal and Hong Kong, China. Don't go away, ladies and gents. We'll be back after a very short break.
ends now! At last, I'm shivering with excitement! Such killing intent. Does this mean Hanabi-sama finally understands Kirara? So warm. So beautiful. We can finally embrace eternity in hell. Just the two of us. Allow me to release your eternal bloom! The human body was built to move. Not trapped at a desk in one singular posture for 12 hours a day. It's time your chair evolved. This is Secret Lab Titan Evo. Ergonomically engineered for you, gamers, hybrid workers, artists, backing your every move.
Mentioned earlier just now, day number 3, perhaps this is the time where you start to see power rankings start really setting down, or would there be the rise of newer regions into the group stages? Ladies and gents, welcome back into the Asian Games Esports MLBB qualifiers as well. We just saw Iran going up against Saudi Arabia today, earlier just now, and now we'll be able to watch the power going up against Hong Kong, China. Yeah, this is quite interesting to say the least. Group D, being East Asia and South Asia, being combined into one region, has shown quite a bit of, here's and there's. There's not really any dominant teams. Hong Kong, China has played 3 games, 2 wins, 1 losses. Nepal has played 2 games apiece. Today, they are having a 2-game conflict. So, fighting up against Hong Kong, China in the first game definitely sets the pace for them going up against the next match against Sri Lanka as well. There's only one, common team that they have fought against, which is Pakistan. Nepal has taken 2-1. Win against Pakistan, Hong Kong with 2 0s. But like we seen in Group B in the earlier game, that stats really don't tell the whole story as well. Yeah, I mean, this is the time where, you don't, even though you can start to say that, yes, there's some games being played as well, but the sample size is there. There's also a lot of external factors that you have to consider. The fact that Iran was able to take out at least 1 game away from the Saudi Arabia being the 3rd seed going up against the 1st seed, hey, that is cool. But, I think we've been talking this to death, right? The fact that Cambodia took down Philippines, right? This is like the team liquid stack. Yes. Right? That's something that I feel like you couldn't count out these people as of yet, because right on the screen, that will be your contenders for this particular match from Nepal: Binay, Ankit, Lilim, Mitoya, and also Kishore. I think most of these players are pretty new to the international stage as well. Pretty interesting to see how they would draft, what kind of heroes are one of their signatures, or what are their hometown flavors they're bringing onto the scene as well. They did have 2 games on and off streams as well that they have played over the past 2 days. So it will be interesting to see what Hong Kong, China has done their homework on against Nepal. And on their side, speaking of Hong Kong, China, we have KY Zhang, KK Chan, HL Law, CJ Wang, and MY Chung. But for the sake of simplicity, we'll just call them Zhang, Chang, Law, Wang, and Chung. Yeah, these are their surnames, by the way. This is, yes. Just take note as well. But of course, this is the 4th seed going up against the 2nd seed in their particular groups. Of course, with Hong Kong, China leading the charge as of now. So far, they've done a pretty good job. I feel like we don't really have a lot of data, and of course, you mentioned that hometown favorites is something that we may be looking out for, right? Especially, don't forget, every region plays the game slightly differently. I remember there's a period of time where one of the regions, even though we've already transitioned away from the Johnson Odette, they were loving the Johnson Odette. They were just bringing it back, and I remember that one international stage, just taking their own hometown flavors. Like, for example, Singapore, our sunny side, we have Diablo putting into the international stage and putting into the limelight the Khalid picks, the Minzatar and the EXP picks, the Badangs that were up and coming as well. So it will be interesting. I do want to point out the fact that for Nepal, they've only played 2 games so far. Hong Kong, China has played 3 games, so this will be their 4th game of the entire group run, their 4th and last game facing up against Nepal. So if they win out against Nepal, they will be in a pretty safe spot and tied to 1st and 2nd seed against Mongolia. So does that mean that this is perhaps the only last chance for the side of Hong Kong, China to be able to rack up some points if they really want to be the 1st seed? I know being the 2nd seed in the group stage is nice and dandy, but we saw what happened. What could potentially happen to Jordan, right? Yeah, you really want to solidify yourself at the 1st seed, because especially when, if you're in the 3rd seed, you are at the mercy of other teams. Then you drop down to the last chance qualifier, and then you have to go through the scenic route, especially for this group. Yeah, definitely not a nice position to be in when you're putting your hopes and your fates into some other team's hands. Yeah, and you don't know how they're going to perform anyway. So really play your best, and I think they have shown some prowess in the form of taking 2-0 off of Sri Lanka in the same group stage, taking off 2-0 to Pakistan as well. So for them coming in here, their only loss was against Mongolia 2-0, which is 0-2 in favor of Mongolia. I mean, definitely the Khans still leading the charge right here, especially they
do have some presence in the M series as well, and it's actually really fascinating to be able to see this, especially like what I mentioned. It's just, you know, and I love it, right? Being able to witness some of these other regions that you don't really usually see in the M series to really show themselves. Hey, what kind of meta they bring in, what kind of flavor they bring in. Maybe we can learn one or two things from them, because I feel like definitely Team Liquid did learn something from the Cambodians. Yeah, definitely. I think from the Southeast Asian stage, it was really a very messy, chaotic kind of run. We're all in the Southeast Asian region for a very long time. Mobile Legends has existed here for a pretty long time as well. For Hong Kong, China, pretty much a new entrance to the scene. Nepal as well. And them understanding and learning about the game is definitely different from the rest of us. We haven't really faced them in the Southeast Asian region for teams against Hong Kong and Nepal in their own region, so we don't really know what kind of heroes they're going to pick, what kind of signatures they're going to come in. So we're starting off the game pretty soon. Broken walls with the map and environment of this matchup. Yeah, I don't know. If you are a history nerd, I think you may be able to link Broken Walls to this particular matchup right there. But yeah, like, look, Broken Walls is one of my favorite maps as well inside of MLBB as of now. There's so many avenues, so many ways for you to gang, and that also makes you, like, you know, you gotta have to be a slightly mobile when you go around the map. This is where, you know, your cleats. We saw the Mathilda in the previous game earlier just now. It's starting to shine, and look at Hong Kong, China. There's so what this panda can do. They don't want to deal with it. Yeah, this is a pretty good start right off the bat. Just taking out the Akai and knowing that Akai does have that invulnerability. He does have that heavy spin. You know, the heavy spin to disrupt the zone potential, the tankiness that it brings to the table. So Hong Kong, China just doesn't want to deal with that. Now, for the blue one side, you have the first pick, first ban. 𝐓𝐴𝐷𝐼 is definitely on the line, on the table. Juicin as well. You have also got the likes of the Freya, so to speak. So for Nepal, the ball is in their court. They have the power to decide what they want to leak out to Hong Kong, China. They're taking away the Freya right off the bat, Churros. Nepal just doesn't want to see the Freya. Albeit the Freya kind of fell off, in my opinion, in terms of the priority pick. I feel like the Freya is just so susceptible to so many CCs, right? One of the easy ways to deal with the Freya is either using the Phobias. Take note that she could dash all the time. You allow Phobias to just constantly jump and reset his cooldowns. Apart from that, there's also the Mincetar, technically speaking, a huge counter to the Freya. Akai at the same time. So unfortunately, luckily for both these two teams, they're not going to be able to see the Freya for now. The 𝐷𝐴𝐷𝐼, the 𝐷𝐴𝐷𝐼 is due, and the Phobias is also due as well. Yep, Phobias, 𝐷𝐴𝐷𝐼. Legend. Pretty much in the scene. And he had a song in him. My boy, no boy, she mean you. Due to the fact that, you know, Akai is being picked up, a lot of artillery mages and long range mages. The Yuzhong is being picked up as sort of like a gap closer, which a lot of teams really like. In these kinds of long drawn out zone the backline out, the ability to push away the main damage dealers and to bait out their ultimates and to be able to sustain themselves. I think this meta is really a showcase of the fighters really coming in. Definitely, right? I feel like, of course, you know, if you take a look at the Mobile Legends Bang Bang game, especially when you go to hero selection, there's way too many fighters, right? Yeah. Everybody's a fighter, and the lines get to be really blurred between tank and the fighter as well, because technically speaking, a fighter also wants to sustain, also want to initiate as well. But if you notice from the side of Hong Kong, China, taking out all the tank junglers. All tank junglers already gone, and then after that, maybe they're gonna force assassins coming out. Yeah. Guinevere coming up from the side of Hong Kong, China, prioritized right off the bat. Nepal bans over the Hilda already. Hong Kong and Nepal, Hong Kong, many are sharing, no, bro. You need to change the chess show, man. No, Hong Kong. Does Hong Kong, China have a plan, they have an idea, and I was really sussing out. Liquid and Duya, mother, you know, liquid and Duya. Maybe not. Liquid and no, it did on game 2 against Iran and Saudi Arabia. So bringing in the Guinevere this time around and taking out all the big threats that Nepal could potentially bring in. The tank junglers are gone. They're off the table. Hello, the assassins. Hello, mic test 1, 2, 3. Hello. Oh, sorry. Nolan's you want to risk it? Maybe you can throw a high loss in. Sorry. Now got them. No. Hello.
ကဲဒီဘက်မှာတော့ကျွန်တော်တို့เนาะဟောင်ကောင်နေနေတော့ကျွန်တော်တို့ဒီဘက်မှာကွန်နဗီယာတွေဂေါ့တွေဘရူနိုတွေတော့ရွေးချယ်ဝိုင်းနေတယ်ဒီဘက်မှာတော့ယူဆောင်တွေဟိုက်လော့တွေဟဲရစ်တွေတော့ရွေးချယ်ရတယ်ပေါ့နော်ညီဘောနေနေမြန်မာဝဲစောမှာမြန်မာဝဲစောမယ်ဆိုတာဟိုလိုမျိုးပေါ့ဘရိုဟိုလိုအစောကြီးတော့မဟုတ်2နာရီလောက်ပေါ့နော်2နာရီခွဲ3နာရီလောက်ဖြစ်မယ်3နာရီလောက်ဖြစ်မလားမသိဘူးနော်ပုံမှန်ကျွန်တော်မြန်မာစံတော်ချိန်9ခွဲစတာကို9ခွဲစတာကို2နာရီလောက်စောလိုက်3နာရီခွဲလောက်ပေါ့နော်ဒီနေ့ကလည်းပြင်ပန်းမှာ2ပွဲစော့မှာဗျ2ပွဲစော့အောင်ကျွန်တော်မြန်မာအသင်းက2ပွဲစော့မှာဆိုတော့လည်းပြင်ပန်းမှုလို့ရှိကြားရဲတဲ့ဂျင်းနေကြအေးလို့မင်းငါတို့ကသိရမလားဟိုနှုံတုံအတ္တလေးဆိုတော့သိရမလားအဲကွန်မန့်တွေကကောင်နေတအားမင်းဂျင်းထဲတာဗျမာဘယ်ချိန်လဲကျွန်တော်မြန်မာဘွဲခဏလေးနော်ဒီမှာဘရိုသွားကြည့်လိုက်တူသွားကြည့်လိုက်မလားတူသွားကြည့်လိုက်ရင်ဖြစ်တယ်မလားကျွန်တော်အချိန်တွက်ကြည့်ရတာပေါ့ဗျာနော်ချိန်တွက်ကြည့်ကြတာဗောဆိုတော့တကယ်3နာရီလို့ပြောတယ်နော်3နာရီတဲ့3နာရီ18မိနစ်ဆိုရင်စမယ်အခုကဘယ်နှစ်နာရီလဲအခုက10နာရီခွဲเนาะကျွန်တော်မြန်မာစံတော်ချိန်နဲ့တွက်ရင်တော့10နာရီခွဲ10နာရီခွဲ17ခွဲ12ခွဲ1ခွဲ1ခွဲ1နာရီ45လောက်စမယ်ဘရိုเนาะ1နာရီ45လောက်စ1နာရီ45လောက်စမယ်เนาะမြန်မာစံတော်ချိန်1နာရီ45လောက်စပါမယ်ငါအချိန်တွက်လိုက်တာအရင်ကောင်းတယ်နော်မင်း3နာရီဆိုပြီးပြောလိုက်တာတချို့ကြားသွားတဲ့သူတွေကတော့3နာရီမှလာကြည့်ပြီးငါဆဲတော့မယ်နော်ပွဲတက်သွားပြီဆိုပြီးတော့မင်္ဂလာပါဗျမင်္ဂလာပါဗျနော်ကဲလက်မလေးနေပါဦးလက်မလေးနေပါဦးကဲနော်ဒီဘက်မှာတော့ကျွန်တော်ဘလရစ်ဒီလက်ပုတွေတော့ရွေးချယ်ဝိုင်းနေပဲဒီဘက်မှာတော့စုယူဂျန်ဂလောင်မှနောက်တော့ last bit လိုအပ်နေတဲ့နော်ကျွန်တော်မေးလေးဘာထုတ်သွားမလဲကျွန်တော်ဖိလစ်ပင်းနဲ့ပွဲတနာရီ45ကျွန်တော်နောက်ဆုံးပွဲတော့နည်းနည်းနောက်ကျမယ်9နာရီ15ပွဲပြီးမှဆိုတော့နော်လောင်နဲ့ပွဲတော့နည်းနည်းမူချုပ်မနေနဲ့9နာရီ45တော့မဟုတ်လောက်အောင်တော့9နာရီဒီဘက်မှာ last pick ကတော့လီလီယာရွေးချယ်သွားတယ်ဗျာနော်ဒီပွဲ6ခွဲဆိုတော့ခဏလေးနေပေါ့ဘယ်လိုကြည့်စင်ကာပူနဲ့မလေးရှားနော်ဗီယက်နမ်လာအိုမြန်မာလာအိုတဲ့ဗီယက်နမ်လာအိုမြန်မာလာအိုလိုသေးတယ်ဘရိုနော်လိုသေးတယ်ကျွန်တော်နောက်ဆုံးပွဲကတော့နောက်မှတွက်ပေးမယ်ချိန်ကနော်နောက်ဆုံးပွဲတော့နောက်မှတွက်ပေးမယ်လာအိုပွဲကတော့အခုလောဆိုတော့ဖိလစ်ပင်းနဲ့ပွဲကတော့တနာရီ45ဆိုတော့တနာရီ15ဆိုတော့ညာမြန်မာစံတော်ကြီးတနာရီ15ဆိုတော့ကျွန်တော်ဒီမှာထိုင်းမှာဆိုရင်တော့တနာရီ45လောက်ဖြစ်မယ်ပေါ့နော်အောက်ချပြီးလောက်ခေါင်းနေဒါပဲပြောချင်နေကြကဲတော့ဘာမှနီပေါ်မနေ့ကဟောင်ကောင်ဆော့တာတော့တအားကောင်းတာဆိုတော့ဟောင်ကောင်နေနော်နိုင်ပွဲရလက်လေးတော့ပြောနေနေဟိုမှာဖတ်ဘလက်ပေးရတော့မှ God Project တိုင်းထိသွားလို့မင်းလီလီယာဘုံကနောက်2ချက်လောက်ခွဲလိုက်ရင်အဲ့ဘလက်ရစ်ကတေလောက်တယ်ဗျာအာလီပိုင်းကတော့တော့ပတလိုက်ဒီပါတော့ရှိတယ်ဗောနော် Project တိုင်းကောင်းတယ်ကဲပေါ်မှာတော့ယူဆောင်လက်ပုဆိုတော့ယူဆောင်တော့လိန်နေကတာတယ်ဘို့နော်တည့်တဲ့အတိုင်းပဲလိန်ကြီးပါကြီးကြော်စားစုယူလည်းဒီဘက်မှာဂျန်ကယ်ဒီဖန်တီးပေးနေတဲ့အပိုင်းလေးတော့ရှိနေနေပဲလိန်တော့ကြော်မစားတော့ဘူးဗျာဒီဘက်မှာ crab အော်ယူဆောင်ရသွားသေးတယ်ဆိုဂရစ်နဲ့နော်ဟောင်ကောင်ကောင်းနေဆိုပေမဲ့ bro ဒီဘက်နီပေါ်ဆော့တာလဲအခုချိန်ကြီးကတော့ချာမနေဘူးနော်တို့လိန်နေသွားတာတွေနော် rotation ပါညာဂျန်ကယ်သွားစားရအပိုင်းနေရစနော်ဒါကြောင့်မြင်နေကြ professional အသင်းတွေမှာမြင်နေရတဲ့ပုံစံပဲပေါ့နော်အရင်ကြီးချားတဲ့ထဲမှာတော့မပေါ့
ပွဲရတော့ဟိုပွဲလောက်ပဲနည်းနည်းချတာတဲ့မလားအဲ့ဂျာဂျစ်စတန်တို့ဒီမှာကာဂျစ်စတန်တို့အဲ့တင်းနေရာတော့လည်းချတယ်တော့နေပြီတဲလေပေးပါပါကျွန်တော်ဒီဖိလစ်ပင်းကြော်နိုင်မှမလိုက်ရဒီနေ့ဖိလစ်ပင်းမနိုင်လည်းပြဿနာတော့မရှိပါဘူးเนาะအော်နောက်ကလာပွဲတော့နိုင်မှရတဲ့မှာဖိလစ်ပင်းပွဲတော့မနိုင်လည်းပြဿနာမရှိဘူးဆိုပေမဲ့အဲ့အောက်ဆုံးလောင်တဲ့ပွဲတော့နိုင်အောင်ဆော့မှရအဲ့တခုတော့ရှိရပေါ့เนาะအဲ့တခုတော့ရှိရဟုတ်ရတယ်ကျွန်တော်ဖိလစ်ပင်းကိုရှုံးတာလက်ခံပေးလို့ရတယ်ဒါပေမဲ့အဲ့လာအိုတော့နိုင်အောင်ဆော့မှရမယ်เนาะအဲ့လာအိုရှုံးမှဖဲရမှာလို့ဖိလစ်ပင်းကိုရှုံးရင်ဆဲရမလို့တကယ်လာရှုံးလဲဆဲကြတယ်မလို့ပါဘူးနော်ဒါပေမဲ့သူတို့ဆော့တာဆိုလို့ဒါသူတို့နိုင်အောင်ဆော့ရင်သူတို့အကျိုးမြတ်ခံရမှာဟလားကျွန်တော်တို့နိုင်သွားလို့ကျွန်တော်တို့ဘာအကျိုးမြတ်မှတော့မရှိဘူးပေါ့နော်ဆိုတော့ဆဲကြတော့မလို့ပါဘူးဒါပေမဲ့လာဖို့မနိုင်သွားရင်တော့ဗျာသိရမလားနည်းတော့တိတ်ခါတော့ကြာတာပေါ့ဗျာကျွန်တော်မြန်မာနိုင်ငံအနေနဲ့နော်လာအသင်းကတော့နိုင်အောင်ဆော့မှရကဲဘောကတော့ Breed Fighter နဲ့ပြေးဝင်သွားလမ်းရှိက stand ဖြတ်တော့ရရွေးတိုင်းနဲ့ပစုယူဟိုဘက်ပြေးလိုက်ရပြီလီလီယာဘုံရှော့ဝေးနေတဲ့ယူဆောင် Dragon Fall နေကြတယ်မှာတော့ Fablet စတော့ရတိုင်းနဲ့နောက်မပါဆယ်လက်ဖူလေးပါရသွားဖို့တော့ရှိမလားအော် Reference နဲ့တော့ဟီးပေးထားဆိုမဲ့ဒီဘက်ကလီလီယာဘုံရှော့ဝေးရပိုနာနေခဲ့တဲ့နောက်ဟီရိုကီနှစ်ကောင်ပေးလိုက်ရတယ်တတဲပါပေးအောင်ပါဗျာမင်းဟုတ်တယ်ဗျာနေမနေ့ကဟောင်ကောင်ပွဲကြည့်တာကောင်းတယ်ဆိုပေမဲ့ဒီဘက်နီပေါ်ဆော့တာလည်းချာမနေဘူးတော့ကဲဒီပွဲအစတော့မပြဘူးဆိုပြီးစဉ်းစားထားတာပဲဘလို့နော်မဟုတ်ဘူးဒီပွဲကဥစ္စာဖြစ်သွားလို့နေ feeling ကောင်းသွားလို့ထပ်ပြလိုက်တယ်ဟုတ်တယ်လာတော့ရှုံးမရဘူးအဲ့ကိစ္စတော့ရှိတယ်ဘလို့နော်မင်းကျန်တဲ့အသင်းရှုံးတာပြဿနာသိမရှိဘူးဒီဘက် live replay ပြတဲ့ဘက်ဆိုကျွန်တော်ဟိုဘက်ပြောင်းလာလိုက်မယ်နော် replay ပြတဲ့အချိန်ဒီဟာမမြင်ရမှာဆိုဖိလစ်ပင်းကိုရှော့ရင်တော့ပြဿနာမရှိသေးဘူးဆိုရင်လာကိုရှော့ရင်တော့ပြဿနာရှိသွားပြီနော်ဖိလစ်ပင်းကိုရှော့ရင်ပြဿနာမရှိဘူးဆိုရင်လာကိုရှော့ရင်တော့ပြဿနာရှိသွားပြီခင်ဗျာโอเคအခုကလည်းနိုင်တာလည်း2-1နဲ့နိုင်တာနော်ရှောင်းတာလည်း2-1ဆိုပေမဲ့နိုင်တာ2-1နဲ့နိုင်တာဆိုသိရမလားကိုလိုကန်လန့်ဖြစ်နေလာကို2-0လောက်နဲ့ရိုက်လိုက်မှလိုအပ်နေ2-0နဲ့နိုင်တဲ့ဟာတွေလိုအပ်နေနော်ကဲနောက်ဒီဘက်မှာတော့တာတယ်လေးပြီးမှာတော့ပွဲလေးကတော့နည်းနည်းလေးပြန်ငြိမ်သွားတယ်ပဲပြောရမလားနော်ဒီဘက်မှာ second တာတယ်ပါညာလေးကလည်းစောင့်အောင်ပဲဒီဘက်မှာတော့ Eagle ကိုလည်းဆွဲပြစ်ခေါင်းနေပါလေခေါက်လီလီယာဘုံရှော့ဝေးနေမင်းဒီတစ်ပင်ရမင်းနော်ဟိုသာဖြစ်နေတာဘရိုအမြင့်ချိုးခံထားရတာထင်တယ်ကဲဒီဘက်မှာတော့ Fanaria Violent လှရအောင် gas ပါထိုးတခါလေးတန်းဖြန်တာနောက်မှာဘက်ကလေးလာပြီးယူဆောင် Dragon Fall နဲ့ overgrow တွေပါပြီးတော့ဖြတ်ပေးထားတယ်ဆိုပေမဲ့လေဝါယူဆောင်တော့ဘာမှမဖြစ်ဘူးယူတော့ဘလို့ကြီးဆင်းသွား what the hell ယူဆောင်ဆရာသမားမင်းเนาะလေးပေါ်မှာကြာတဲ့စက္ကန့်အောင်မတွက်ထားအောင်နဲ့တူတယ်ဘေးမှာပြထားတဲ့ကိစ္စเนาะအမှန်ဆိုလို့ရှိရင်တော့သူဒီဘက်ကခွန်နဗီယာလာကို light chase လိုက်လို့ရှိရင်တော့မှ trade key ပြင်ရမယ့်ကိစ္စကိုအော်ဆရာသမားရဲဆက်ပါပဲเนาะဒီဘက်ကလေလန့်ခြုံနဲ့သွားကြတာဆိုတော့เนาะကဲ trade key လည်းပြန်မြလိုက်တယ်ပြင်ကဲအောက်လန်းမှာပါเนาะဒီဘက်မှာဂိုးရှိအပြည့်ပေးလိုက်ရတာဟေးเนาะနီပေါ်ရုပ်လုံနေပြီလာအိုရှော့ရင်ထွက်ပြီလားလို့တော့မပြောချင်ဘူးဒါပေမဲ့ရာခိုင်နှုန်းများသွားမယ်ပေါ့နော်ထွက်နိုင်နေရှိသွားမယ်လာအိုတော့ရှုံးလို့မရဘူးတပင်နေပြန်ခိုင်းနေကြဟုတ်တယ်ဗျာသားကြီးတပင်နေရောက်ပြန်ခိုင်းကဲတတရားတော့ဒီဘက်မှာဟောင်ကောင်သင်းပြန်ရရှိထားတဲ့ဘိုင်းလေးတော့ရှိသွားနေပဲเนาะပွဲလေးကတော့ even ပုံစံလေးတော့ဖြစ်သွားပြီဗျလာကိုရှော့ရင်ဆဲရမှာပေါ့စိတ်ကိုရှော့တာလို့စိတ်ကိုရှော့တော့မင်းတို့ငါပြောလို့ဆဲတယ်ဖြစ်အောင်မယ်တော့မင်းတို့ငါနဲ့မဆိုင်ဘူးငါမဆဲခိုင်းဘူးနိုင်ပါတယ်ဒါကြီးလာကိုလောက်ကတော့နိုင်ပါတယ်မင်းဖိလစ်ပင်းကနည်းနည်းအန်ကြီးရမှာလို့လာကိုလောက်ကတော့ easy နော်လာကိုလောက်ကတော့ easy ပါကီရှော့လားပြောကြောင်းကတော့ Bruno AI ရောင်းလေးပဲတော့သွားတိုင်းနဲ့ပဲเนาะပေါ်မှာတော့ကျွန်တော်လပုဖြစ်ရလား
不过撇的不喏，不过撇的对吧？有张葫芦一好，讲有张少了没1-0了对。然后impact မရှိဘူးဖြစ်နေထွက်တဲ့နေရာတွေထွက်ရမှာ impact မရှိ impact နည်းနည်းလေးကြာသွားတယ်ပွဲတိတာပါစိတ်ကိုလျှော့ရအောင်ညီတို့စိတ်ကိုလျှော့ရအောင်ဟာဟိုဖြစ်လို့အာမန်ကြီးနေပြောနေကြတော့စိတ်ကိုလျှော့ရအောင်အစ်စ်နိုင်တယ်လို့လာတော့ကတော့ပြုတ်တော့ကဲနောက်တစ်ပတ်မှာတော့ကျွန်တော်တို့ဟောင်ကောင်နေနော်နောက်ဆုံးတက်တယ်ပါတယ်လေးတော့စာညင်သေးလားဒီမှာတက်တယ်10စက္ကန့်နေတော့ထွက်တော့မယ်လေးကကွန်နဗီယာနဲ့အပေါ်မှာလက်ပူးနေရတော့ယူဆောင်ဖြတ်ချင်နေတာဘရိုကြီးယူဆောင်ဖြတ်ချင်နေတာလမ်းမပြီးနေတူတယ်ငါထင်တဲ့အတိုင်းပဲရောက်ရေးတကယ်မှားတာ violent down တော့တာဝါပြင်မှာထွက်ပြပြီးတော့အော်ကောင်းတာရောက်ရေးဒီကွန်နဗီယာဟမ်တာဝါထဲမှာတော့ violent မသုံးဘူးပြဆရာသမားယူဆောင်ဖြတ်ချတိုင်းနဲ့ဗဒမဘလရစ်ကလည်းနော်တာတယ်လေးကြည့်ပေးနေတဲ့နေတာတခုမှတာတယ်ပြန်လာခြင်းတော့လာလို့ရသေးတယ် retreat ချန်နေသေးတယ်ဒီဘက်မှာ Harry တောက်လျှောက်တော့ Harry တိုင်းနဲ့ Colombia ရော Bruno ရောရှိနေတဲ့နေတာနော် We are the wall ဘာညာတော့စုယူက retreat ရောက်လာပေါက်သွားသေးတယ်ဟေးတကယ်ကောင်းတဲ့မီတိုရာဘာမာ purify ဘာညာပြန်တော့ ghost gas ထိုးတာလေးနဲ့တော့ဘတဲတော့စမဖြစ်တော့ဘူးဆိုပေမဲ့အလ္လာဟုတ်တယ်ဟာနော်နီပေါ်ရုပ်မလုပ်ဘူးနော် retreat လက်ကြောင်လာပေါက်သွားတာနော်စုယူတွေကအဲ့လိုပေါက်ပြမှာဘလို့နော်ပေါက်လိုက်တာပါနော်ကဲအောက်မှာတော့ပြဿနာကြီးတော့တက်နေပြီ god projector လုံး2လုံးနဲ့သွားစားခါအဲ့ဒါကြီးမျက်လုံးနဲ့ကခုထိမထွက်ဘူးလို့အဲ့ projector ကြီးအဲ့ mega tower နားမှာသွားစားတဲ့နော်နေရာအောင်ငါအခုချိန်ကြီးတလား trauma ဝင်သွားတာလို့တကယ်မျက်လုံးနဲ့ကမထွက်ဘူးအဲ့လိုမဆုံးဘူးကဲဟီရိုကီကတူရိုင်းချတဲ့ပတယ်မျိုးတွေတော့မတွေ့ရဘူးပေါ့နော်သူတို့တတယ်လောက်မှချပေးတယ်တော်တင်ကီးရရင်ပြန်ဘက်ခါကီးမရဘဲနဲ့တတယ်ပြီးသွားတယ်ဘာတွေလဲရှိရပေါ့နော်သူကနေတဲ့ mid tower လေးကတော့လွယ်မှာတော့မဟုတ်ဘူးဒီဘက်မှာလည်းနော်ကျွန်တော်လီလီယာတွေဘာတွေနဲ့ဆိုတော့ကားရတာတော့ရိုင်းခတ်မနေဘူးဗျနော်လိန်ရှင်းရတာပါညမြင်ကဲနောက်တစ်ပတ်မှာတော့ first law လေးကတော့ second 50လောက်လိုအပ်နေသေးနေပဲ low battery လေးတော့ထပ်ကြည့်ရပါမယ်ဘန်ကိုကြီးကဘယ်ရောက်နေရလဲကိုကြီးကမှာဘန်ကောက်ရောက်နေလို့ brother ကြီးဒီချိန်ဆိုအဲ့လိုကောင်းလုံးပေါ့ကိုကြီးကမြန်မာပွဲရှိလားရှိတယ် brother ကြီးမြန်မာပွဲကတနာရီ15လောက်ပေါ့နော်မြန်မာစံတော်ကြီးတနာရီ15ဟိုဘက်မှာယူရောင်း battery 5 Winter Crown Fury Fish Fury အတိုင်းဒီမှာ3နိုင်နဲ့ကွန်နဗီယာအရန်ကောင်းနေညီနောက်မလုံနေဟိုကောဘာမတော့ရသေး Winter Crown သွားခဲ့မှာတော့ short ဘောကဲဒီဘက်မှာ god gas ထိုးတာဘာညာနဲ့ကတော့နီပေါ်ဘာမှာ high law လေးတကောင်မထပ်ပြက်သွားဖို့လို့ရှိနေနေပဲ1 for 2 trade အောင်လမ်းမှာလဲ Bruno ကဖျာခင်းနေတာ Harry ကိုဘယ်နှချက်မှကန်မှာမဟုတ်ဘူးနော်မင်းရုပ်လုံနေတယ် Mega Fast Tower သလုံးတိုင်းလီလီယာပြေးလိုက်တော့ဒီဘက်မှာနော်ဗလိုင်းနေက Bruno တွေပါလဲရောက်လာပြီဆိုတော့တိုင်လောတွေပါလောက်တော့မလားမသိဘူးလောပါလောက်တော့မလားမသိဘူးလောပါလောက်တော့မလားမသိဘူးစုယူကအပေါ်မှာလက်ပူကိုသွားထိန်ခိုင်းတာပြီးတော့ကွန်နဗီယာပြန်ထွက်တဲ့ timing လေးနဲ့လောဖို့နေပြီတကယ်ကောင်းတဲ့ဟောင်ကောင်သင်းရပါမလားဒီဘက်မှာစုယူနော်မင်းလောလောက်နေတာအောင်နော်လက်ပူနဲ့ဘိုင်ဝမ်သွားကြနေတာပါဆရာသမားလော်ပေးလိုက်ရရန်ကောင်းပါနဲ့နော် second tower နဲ့ first tower လေးတော့သူရလိုက်တယ်ပေါ့နော်မြေဟောင်ကောင်လည်းအကွက်တွေတော့ရှိတယ်ဗျာနော်ဟုတ်တယ်ဘရိုမျက်စိအားခြံအောင်မှာကျွန်တော်ဒီနေ့မြန်မာပွဲ2ပွဲဆိုတော့သိရမလားနော်အားခြံမရဘူးအားခြံမရကဲတော့မှာဆွေယူဆိုစီဘဘိုင်းဖြစ်ရလားခွန်နဗီယာပါလာပြီးတော့လမ်းရှိတ်ကဖက်လက်ကဟုတ်တယ်ဟောင်းတက်နေတာဟောင်ကောင်နေရကဲလောတော့အောက်မှာတော့ဖြတ်ရှင်းမယ်ဆိုရင် second tower တွေကတော့ပြီးရမှာဗျကူမနိုးတဲ့ blank ရဲ့ဖြစ်တတ်တယ်နင်တော့ရကြိုက်တဲ့ချိန်မှာဒါပြဿနာမရှိပါဘူးเนาะဒီပွဲတွေကဟိုလိုကြီးတို့ကြည့်ကျင်လာတဲ့ပွဲတွေလည်းမဟုတ်ပါဘူး
ကဲနော်ဒီဘက်မှာတော့ကျွန်တော် first law လေးကတော့ဒီတိုင်းလေးပဲပြီးသွားတယ်ဗောနော်မေဂါဘာညာတော့မရလိုက်တဲ့အနေထား second law တွေပါတော့ထပ်တော့စောက်အောင်မယ်ဒါလည်းစုယူအပေါ်မှာသူလိမ့်သွားချောင်းနေတာဘာညာနဲ့ကတော့နော် law free ပေးလိုက်ရတဲ့ပုံစံဖြစ်သွားတော့ law ပတ်တယ်ဘာညာတော့မကြည့်လိုက်ရဘူး second law လေးတော့ချတာလေးတော့တစ်ချက်တော့ကြည့်ရမယ်ဗျနော်ဘာဖြစ် law ဒီဘက်မှာ10 minute လောက်တော့လိုအပ်နေသေးနေပဲဒါဒီကြားထဲတော့ AI ရောင်းလေးပဲတော့သွားထားသေးတယ်ဗျဒီဘက်ဆိုခဲဝင်ပြီလားဒါဟုတ်ကဲ second law လေးရတယ်ဘာမှ second 30လောက်တော့လိုအပ်နေသေးနေပဲကျွန်တော် law ပတ်တယ်လေးတော့ထပ်တော့ကြည့်ရမယ်ဒီနေ့ဒီဝင်ကြတော့ချာပါပဲ ကဲဒီဘက်မှာ second law လေးကတော့ထွက်ပြီဆိုတော့ second law ပတ်တယ်လေး Harry ကကူးမှာ Holy Crystal သွားတယ်ကွာဘာလို့အဲ့တန်နေအဲ့လောက်နောက်ကျနေရလဲနော် Holy Crystal ကတော့13မိနစ်လို့ timer မှာပါလာတယ်ဒီဘက်မှာ corner v ရဲ့ second law လေးတော့စလုံထားပြီးတော့ပဲနော်ဒီဘက်မှာဖြစ်ရလားလောဖုန်းနေပြီနော်စုယူဟိုကမကြာနေပြီဆရာသမားတွေ overgrow နဲ့ပါဖြတ်တော့ time တိုင်း user dragon form Bruno ကန်လာတဲ့အတွက်ကြောင့်တော့ပြည်နေရရင်လည်းလပူ raising slide ရိုက်နောက်မကော gas ထိုးရတာနေရတော့ high လို့တကောင်တေးဆုံးသွားခဲ့ရင်းနဲ့ပဲဟောင်ကောင်နေရုပ်မလောက်တော့ဘူးလို့နော်တကယ်ထုနေပြီဘန်ကောက်တန်ချန်လာတယ်ဘလို့ဆဲကိုတန်ချန်လာတယ်မင်းစိတ်ကို short down ဟာလက်ကားနေဆဲမဆူမဲနေလိမ့်ပဲမရှိရတယ်လိမ့်ပဲမရှိရတယ်အောင်မဆူယူရေးသူယူရေးရောမလောက်ဘူးမလောက်ပါနေလုံးနဲ့စခွင်ပေါ်မှာနေရဆိုဟုတ်တယ်ဗျာစခွင်ပေါ်ကတနေကုန်9နာရီမနက်9ည9လောက်ဖြစ်ကဲနော်လောကတော့အပေါ်မှာတက်လာနေနေပဲမေဂါရီဘာတွေတော့ယူတင်သွားပြီလို့နော်နဝက်ကလည်း8000လောက်တာနေရဆိုတော့တက်ကြည့်အောင်မလားဒီဘက်ကဘရူနိုကလည်း item တော်တော်များများရနေပြီဆိုတော့နောက် god budgetai ဟိုတစ်ချက်ကန်လိုက်တာနာသွားပြီ way of the wall နဲ့ harry အိမ်နဲ့ပြန်ဝင်လိုက်ရတယ်ဒီတကူမှာ mega talent စတော့ရတိုင်းနဲ့ပဲ bruno ရန်နေစိတ်ဆိုးနေပြီဘေးကပါ mega တီပတ်ချိုးနေတဲ့အနေထား mega နှစ်လန်းဖြစ်သွားရင်လည်းပဲအော်တစ်ချက်ဤစိတ်နေရပဲတလုံးနေပါလိမ့်ကန်နေပြီဒါတို့ချိုင်လန်ချယူဆောင် dragon form ပြောင်းဒီဘက်မှာတော့ Bellary ပြန်တော့ထွက်လာရင်လည်းအောင်လန်း mega လီတလန်းနဲ့ဂျူ mega 3လန်းချရင်တော့ချလို့ရနေသေးတဲ့အနေတကူမှာ projectile မိသွားတဲ့အနေထား gas တွေပါတွေကတော့မဝင်လာသေးဘူးခွေးကောင်ကြံနေသေးရဲ့နော်ခွေးကောင်ကြံနေသေးတဲ့ projectile မိသွားပြန်ပြီကိုနဗီကအုတ်တာလွဲဘက်မှာတော့ fury die နဲ့တော့ဝင်လာခဲ့တဲ့ user overgrow တွေကြားထဲမှာတော့ user 10တော့တေသုံးဝိုင်းနဲ့ပဲ ghost အကုန်လုံးတော့ land shake ကရိုက်ဟိုဘက်မှာကိုနဗီကအုတ်တာလေးနဲ့တော့ high လို့တကောင်မချက်တော့ပေးရရင်လည်းပဲ hiroki နတ်ကောင်တော့တကောင် trade အနေထားတစ်ခုမှာတော့မရတော့ဘူးနဲ့တူတဲ့ bruno က3 only တွေတဲကန်နေဆိုတဲ့နောက်မှာတော့ king 1ဟောင်ကောင်နေနိုင်ရရှိခဲ့ပြီပဲဖြစ်ပါတယ်အာနော်တအားရိုက်တာလို့ဟောင်ကောင်နေကကဲជីပါဘရိုជីပါလက်မလေးနေပါရောဘရိုကျွန်တော်ပိန်သွားတယ်တဲ့နော်ဘရိုပိန်သွားတယ်လို့ပြောဘရိုတယောက်ပဲရှိမှထင်တယ်နော်မေးသည့်နှလုံးတွေဖြစ်လာတာဟိုဒီအင်ကြီးကပွားလို့နော်အပွားတွေဝစ်တာများလို့နော်အင်ကြီးကပွားလို့နော်အင်ကြီးကပွားလို့ပိန်တယ်လို့ထင်ကျွန်တော်အပွားဝစ်တာဆိုတော့ကျွန်တော်ပိန်သွားတယ်ပြောတာဘလူတယောက်လည်းပဲရှိသေးတယ်နေတူရဲ့
မာပွဲရှိလားမာပွဲတနားကြီး15ရှိမယ်နော် brother တို့နှစ်ပွဲရှိမယ်ဒီနေ့နှစ်ပွဲဒီနေ့နှစ်ပွဲရှိမယ်ဂျားထဲမှာပွဲလေးတွေကျန်နေဂျားထဲမှာဘယ်နှပွဲကျန်ဂျားထဲမှာတစ်ပွဲကျန်အောင်မယ်ထင်တယ်နော်တစ်ပွဲလားဟွာရပောက်ကရရှောက်မှတ်မနေနဲ့မြင်နေတော့မင်းဘန်းမှာတော့ရ
ဟာပွဲပြန်စပြီဟာနော်မင်းနည်းပါတော့မဆောင်တော့ဝေးရှင်သမျှပြောပြရရင်တကယ်လားရင်မြင်သူတကားငင်းလာလာရသူ သူလူတွေလက်ထဲမှာလာမပြတ်အောင်ဆူတောင်းနေစကားလေးပြောပေးဦးမလားစကားလေးပြောပေးဦးမလားချင်းလေးဆိုပေးရမလား morning မှာ afternoon ဖြစ်နေပြီအခုကတော့ morning မှာခေါင်းကဒီချိန်မှထားဆိုတော့ကဲနီပေါ်ဘက်ကတော့ first week လောက်ပါဘရိုအတန်ကောင်းလာလားကောင်းနေရမယ်ကောင်းလို့ပဲမှန်သွားပြီနော်ကောင်းရင်ဘလန်ကောင်းလို့ပဲမှန်သွားပြီမြူရဟာမမြူပါနဲ့မြူခိုင်းပါနဲ့ဟာလို့ကြီးတော့မာသိန်းတော့ဆဲဖို့စောင့်နေရတယ်မင်းဘန်းမိသားကြီးဘာဦးပြင်မာသိန်းကိုဆဲဖို့စောင့်နေကြိုင်ဦးတော့သားကြီးမကြိုင်ဦးတော့အဲ့လိုနေမကြိုင်ဦးတော့ကို afternoon ကကို plan နဲ့ okay ကို afternoon evidence ပြန်တော့သေးသေးလေးဟုတ်တယ်ကျွန်တော်ငယ်တော့မလဲတာအောင်နီကွာဒီကောင်းနေကွာကဲနောက်တစ်ပတ်ကတော့ပကွီယိုတွေအက်တလက်တွေနောက်တစ်ပတ်မှာတော့ LS God Bruno Ellis Jangela ဟောင်ကောင် coach နာမည်တဲ့လီတောင်လားစာဗီလို့ coach နာမည်ဟဲ့ရစီချင်းကောင်းရလားကောင်းပါတယ် brother မျက်စာစားယူရတယ်မျက်စာစားမယ် brother ဒီမှာလှုပ်ထားတော့ကောင်းရင်တော့ plan ကောင်းလို့ပဲမှန်သွားပြီเนาะရန်ကောင်းပါတယ် coach နာမည်လည်းမေးပေးဦးเนาะလီတောင်ဟာပွဲကားတဲ့ဘယ်ချိန်ကြီးလဲ plan အဲကျွန်တော်ဒီမှာတနာကြီး15နဲ့9နာရီ45လို့ကြားတယ်ဗောနော်ခိုင်နော်ကြည့်ရမယ်ဒီတိုင်းကြည့်လိုက်ရင်သိတယ်ကျွန်တော်ဒီကနေကြည့်လိုက်ရင်သိတယ်ဟို9နာရီ15တော့မဟုတ်လောက်နဲ့တူတယ်နော်ဟုတ်လောက်တယ်ဒါတို့ဟုတ်လောက်တယ်ဒီနေ့ကပွဲပုံများတယ်နော်Day3 ကပွဲပုံများတယ်1 2 3 4ဒီမှာတော့9နာရီဟုတ်စားလောက်မှစမှာနော်9နာရီခွဲလားည9နာရီခွဲလောက်မှစဒီထဲမှာပြထားတဲ့အချိန်ကတော့9နာရီခွဲပြကဲနောက်တော့ဇူရှင်းတွေဟာလီတွေတော့ရွေးချယ်ဝိုင်းနေပဲဒီဘက်ကရီဆန်ရှင်းဂျန်ဂလာပဲ Elite off lane ဖြစ်သွားပြီဗျာနော် Elite off lane မှာဒီဘက်မှာ last pick လေး hero လေးထွက်လာနေပဲရှင်းအဲ့ဒါအေးရအဲ့ဒါပဲစားပြီးမှထမင်းစားမလဲဘယ်မှာနာမည်ခေါ်ရတဲ့မင်းခန့်ကျော်မင်္ဂလာပါခင်ဗျာ
ပြုတ်တော့ပြန်ပြီလားပြုတ်တော့ဖိလစ်ပင်းကပြုတ်တော့လို့မရလောက်နဲ့တူတယ်နော်ဖိလစ်ပင်းကနည်းနည်းမာတယ်သိတယ်ဖိလစ်ပင်းကနည်းနည်းမာတယ်ဆိုတော့ပြုတ်ပြီးရင်ပြုတ်ပြီးရင်တစ်ခါပြန်ချက်မှရမယ်ဘူးနော်ပြုတ်တော့လို့တော့မရလောက်ဖိလစ်ပင်းကနည်းနည်းမာတယ်ကဲစင်မီမယ်ဆိုရင်တော့လက်မလေးနေပါပြီပါညီကိုတို့လက်မလေးတယောက်ချက်လောက် let's go ကျွန်တော်ခုစားလိုက်လို့ရမှာလို့ဆောင်းစုကိုယ်နောက်ကြပြန်ပြီတိတ်မာလို့ရတယ် brother easy အမကြီးနော်မြန်မာဘယ်ချိန်လဲတနား15 brother ဖိလစ်ပင်းနဲ့ဒီနေ့ရှော့တာမရဟုတ်တယ်ဖိလစ်ပင်းတွေကတော့မလွယ်ဘူးဗျဒါနဲ့ထင်ထိသွားလာပြီမင်းကကမ္ဘောဒီးယားကိုရှုံးသွားတော့တော့ပကွီရိုဂျယ်ဒီနဲ့ရလိုက်ပြီဖပ်ပလက်ဒီပေါ်နဲ့ထင်ထိသွားတယ်နဲ့တနား15မြန်မာချိန်လာတယ်ဟုတ်တယ် brotherဘာချက်လဲကျွန်တော်အခုစမ်းမစားနဲ့ kimchi stew ချက်တိကိုရီးယား kimchi ရေတော့ပေါ့နော် kimchi stew မကျွေးကုန်ပြီကောကတ်စတိုးတာနဲ့တော့အော်မသေးပါဘူးအာလီကတော့ကေးတကောင်စားရတိုင်းဘီဆန်ရှင်းမောင်နေရှော့ကတိုက်ရန်ကောင်းနေညီနောက်မလုံးနဲ့ပြက်လာအိုးကောင်းမလဘူးပကွီရိုဂျက်တွေနဲ့တော့ဝင်ဖြတ်ဝိုင်းနေပြီဟီယိုကီ3ကောင်ဟီယိုကီ3ကောင်တော့မဟုတ်ဘူးနော်ဟီယိုကီ2ကောင်တတ်ထက်ရလိုက်တယ်ဗျာမင်းနီပေါ်ထင်ထိသွားပြီနဲ့တူတယ်ဘရိုနီပေါ်နဲ့ထင်ထိသွားပြီနဲ့တူတယ်မဟုတ်ဒါမနက်စာစားရဘရိုမနက်စာနေ့လေသားမဟုတ်နိုးတွေကဘာမှမစားသေးလို့ကဲနော်ဂိမ်း3ရသွားအောင်မယ်နဲ့တူတယ်လို့နော်ဒီပွဲပြီးငောင်းမြန်မာပွဲလာမှာလားဟုတ်လားဒီပွဲမလာတော့သေးဘူးထင်တာပဲနော်ဂျားထဲမှာတပွဲကြံမလားမသိဘူးဟုတ်သားမော်ရီရာဟုတ်သားလေးမှန်မေးပါအောင်ဒီပွဲပြီးတပွဲကြံအောင်မယ်ထင်တယ်နော်ဂျားထဲမှာဟုတ်တယ်မလားကဲအောက်မှာတော့ပကွီရိုကတိုက်တကယ်ထိုးတာဟိပကွီရိုကနော်မင်းအဲလေလည်းထားမထားဘူးဟာငါပဲ schedule သွားကြည့်လိုက်ပါတော့နော်တနားကြီးလေးတော့ငါ့ထိုင်းညင်ကတနားကြီးအဲ့ဂျားထဲမှာတပွဲကြံအောင်ပါပေါ့ဂျားထဲမှာတပွဲကြံအောင်မယ်လို့ပြောတယ်ကဲနောက်ဒီဘက်မှာတော့ second turtle လေးထွက်လာတော့မယ်လီယာturtle ပတယ်လေးတော့ကြည့်ရအောင်မယ်ဗျာစရီလင်္ကာပွဲကြံနေရလားโอเคအော်ညီပွဲ2ပွဲစတိုက်ကြီးစောရလား
ကဲနော်ဒီဘက်မှာတော့တတ်တယ်ပေးလိုက်ပါပြီဘရိုနော်ရီဆန်ရှင်းဒီဘက်ကဘရူနိုဖန်မို့အတွက်ပဲနော်ကျွန်တော်နည်းနည်းလေးတော့တွားကူပေးထားရင်လည်းပဲတတ်တယ် skin နေပြီဗျโอเคသဘောပေါက်ပြီဗျာသဘောပေါက်ပြီအဲ့ဆိုရင်တော့ game 3မသွားနဲ့တော့2 လေးနဲ့ပဲပြီးလိုက်ဟလားမင်းတို့ပွဲရန်ကြည့်ကျင်တယ်များမှတ်နေလားမသိဘူးဟမ်ဟုတ်ညဘာပွဲလာမှာမို့လို့စောင့်နေတာကွာပြင်းတဲ့တချင်းလေးဆိုပြလိုက်မလားတော်ပါတော့လို့မင်းငါကိုယ်ဥရောင်နာရရောက်ရင်အဲ့နည်းနော်မနေ့ကပွဲမပန်းပါဘူးဘလို့နှစ်ပွဲကဟိုအင်ဒိုတွေပါလေဆိုအော်ဖက်ဒလင်2မဲ့တော်တော်ကြီးလာကလောက်ဘလက်ဒင်ဂျူရနဲ့သွားပြီဘလို့ဂိမ်း3ကတော့သွားပြီတအားကောင်းတာရေးဒီဘက်မှာတော့ပကွီရိုလေးတော့ပြန်ထွက်မလားဆိုရင်မောင်တင်းရှော့ကမထိပါဘူးအလာသွားပြီတော့ဂိမ်း3ကသွားမှာဖက်ဒလင်ကြီးကလှလိုက်တာလို့ဟုတ်တာဗောဒီဘက်ကအကုန်ဖလီကာနဲ့ဆော့တာလေးနော်မင်းဖက်ဒလင်းကမင်းကြိုက်တဲ့ကောင်ဆွဲလို့ရတယ်ဗျာနော်ရီဆန်ရှင်းကတော့အင်မျိုးလို့ရတယ်ဆိုပေမဲ့ကျန်တဲ့ကောင်တွေကတော့ဖလီကာတွေနဲ့နော်ရီထွီဒီပွဲတော့အတလက်ပွဲပဲဘူးမိမယုံမှာမိမတော့ယူရမှာဗောဘရိုအာတသက်မှာတစ်ခါယူရတဲ့ကိစ္စမိမမယူသေးရကက်စတာလာဖူဘလော့ကာလာရတယ်ကဲနောက်တစ်ပတ်မှာတော့ပကီရိုမင်းဒီခေါက်တော့ဖလက်ကာမရှိတော့ဘူးနော်အဲ့ပြန်ထိုးတာဗျာဆရာသမားသေးလို့ရပြီဗျာမင်းနော်တော်တော်ဖြစ်နေပြီးလိုက်ရမှာနောက်မှာဂတ်ဆိုးတော်နဲ့တော့အဲ့ခေါ်ဖလက်ကာပြန်ခုံထားနေတယ်ပဲတိုက်ဖလက်ကာမခုံလဲမသေးဘူးဒမ်းမစ်လည်းမတွက်တတ်ဘူးဒီကောင်ကြီးဘာတော့ဟာနော်ကောကဟောင်ကောင်ကောင်အေးဟောင်ကောင်ဆိုတော့လေထားလိုက်ပါတော့ပြောတော့ပေါ့ဖလက်ကာလိုတော့မလို့တအားကောင်းတာဟိပဒေဆိုင်သွားတာကြီးကနော်၄ကောင်2ကောင်ကဲဒီဘက်မှာတော့တတ်ပြန်ပြီးထားရတယ်ဗျာနော်ဟာလီကအောက်မှာရုပ်သွားလုံနေဒီကောင်နေတာနေလဲတာနေလို့မစော့တော့ဘူးနောက်က event ပြန်ဖြစ်သွားပြီဒီဘက်မှာဖလကာရလိုက်တယ်ဗျာနော်အဲ့လက်ရှိကတူးသီးလည်းဖြစ်သွားနိုင်သေးတယ်ဘရိုဒီဘက်တူးသီးလည်းဖြစ်သွားနောက်ကမကွာတော့ဘူးဘရူနိုက4300နော်ဖတ်တယ်တစ်ခါသေးတာဒီချန်ရှင်းကလည်း4900ဟာလီနဲ့ကွာပကီတာမကြိုက်ဘူးလားပကီတာမကြိုက်ပြက်ရလားပြက်တာဗောဘရိုနော်ဖက်ဒလင်းတွေရောဒယ်လီမက်ဂျစ်တွေရောဝေးရောthe wall လေးနဲ့တော့ဘက်ကပ်ပုံစံကာပေးတာဆိုတော့ဘရူနိုချင်းနေမကောင်းခရီလေးပဲရှင်းလိုက်မလားတပ်ဘလောက်လဲ16ပါမဟုတ်ဟိုလိုမျိုးဘရီဂီတာမှမဟုတ်ပါဘူးလို့ဖိလစ်ပင်းမျိုးမကြိုက်တာမင်းဟိုဖိလစ်ပင်းမင်းကလေးပုံစံမျိုးကျွန်တော်တိုက်မဟုတ်ကျွန်တော်တိုက်လည်းမဟုတ်သူတို့ကလည်းသူတို့တိုက်မဟုတ်တော့ပါဘူးเนาะအေရှန်ဟိုကျွန်တော်တို့ရှေ့တောင်အာရှမှာဆိုရင်တော့အင်ဒိုလေးရလှအင်ဒိုလေးတော့ကြိုက်တယ်ဖိလစ်ပင်းတော့မကြိုက်ဒီဘက်မှာတော့ဖက်ဒလင်းတန်ပြီးတာရောင်ရေးမင်းဟီးတာကြီးလည်းအထာမထားတော့ဘူးသူဖန်းသူသေးတော့ဖြစ်ကုန်နေပဲဟိုမှာရီဆန်ရှင်းဝင်အိမ်သွားသေးတယ်ကလောက်ဘလက်ဒင်ဂျူရနဲ့ရလိုက်တယ်ဗျာနော်2 for 2 trade နောက်တစ်ဘက်ကပကွီတိုလေးလည်းပြန်တော့ရလာရင်းနဲ့ပဲဒီဘက်မှာမပြီးသေးဘူးဘရူနိုတဲကန်တာနဲ့တော့ဟာလီအသက်ပြောက်သွားခဲ့တဲ့နောက်ဇူရှင်းဖြစ်ရလားဒီဘက်မှာလန်ဒန်ဖလဲလေးနဲ့ရလိုက်သေးတယ်ဗျာအလဲမှာလည်းထိတ်ရအောင်မှာနဲ့ကလောက်လည်းဖတ်တယ်နော်အမေဘရူနိုမမဟုတ်ကလောက်လည်းဖတ်တယ်ဗီယက်နမ်မလှဘူးဗီယက်နမ်မိတ်ကပ်များဒီကောင်နဲ့တဘာဝနဲ့မှုံတိုင်းနဲ့ကိုမခွဲတတ်ဘူးဖြစ်နေတာပေါ့အင်းတို့ကြိုက်တယ်ဆိုရင်ဟိုကပြန်မကြိုက်ဘူးမလားအေးဟုတ်တယ်နော်ကဲနောက်ဒီဘက်မှာတော့လော်လေးတော့ထွက်ပြီလော့ဘတ်တယ်လေးများကြည့်ရမလား
ကဲဒီဘက်မှာတော့ Federlin ပေးပြန်ပြီးအောင်ပြက်လာပြက်တာဗောမင်းနော်ဒီဘက်က Zushin Sky ပြာနဲ့ဒီဘက်မှာတော့ Morning Shock Attack Club Blazing Jewel လေးတော့တောင်းလိုက်နေပဲ4ယောက်5ယောက်ဖြစ်သွားတယ်4ယောက်ဟောင်ကောင်နေနဲ့တော့နော်လော့ဘတ်တယ်လာချဖို့တော့ကတော့မလွယ်တော့ဘူး Eason ရှင်းနဲ့သွေးနေဝါနေတော့ပေးလိုက်ပြီဗောနော် Game 3ကလည်းဖြစ်သွားနိုင်ပါတယ်VNM မှာနေတာရတယ်မိကမပါပဲလားအင်္ဂလိပ်တော့များပဲအဲ့ဒါဆိုတော့ VNM လာကြည့်မှနဲ့တူတယ်ဘလို့နော်ဟန်နွိုင်းလေးတော့လာကြည့်လိုက်မှနဲ့တူတယ်ဘလို့နော်အဲ့ဒါဆိုရင်တော့နည်းနည်းတိသွားအောင်ပါနော်တိရအောင်ပါဒီမှာစမ်းပြပါရတယ်ကိုယ်စင်းလည်းယူလိုက်တော့နော် VNM မှာလေးလာမယ်အဲ့အောင်ကျွန်တော်တို့ဘလို့ကြီးတော့မင်းပကွေတို့အဲ့လိုမြန်မာလိုကြီးသွားလောက်တာပါတဲ့အန်အောလို့မစုံနော်ဟောင်ကောင်ကောင်နေလေကဲလာမှာစကန်တာဝါလေးတစ်လုံးထပ်တချိုးပြီးတိုင်းနဲ့ပဲစကလစ်ရှော့အောင်လာမင်းနီပေါ်တွေကနှစ်ထင်ထိနေပြီလို့เนาะဒီကောင်လေး game 1ရှုံးတာဆိုတော့မင်းရုပ်လို့ဘာကလောက်ရှစ်ပြက်အတလာဖက်ဒလင်းရီစန်ရှင်းပါသွားတယ်ဆိုပေမဲ့ဘယ်မလဲဒမ်မကမရှိဘူးအဲလကလကာပြီးတာနဲ့ကတော့ဖက်ဒလင်းကတော့လှတယ်เนาะစကီ1နဲ့အင်မြူလာဆိုပေမဲ့မရပါဘူးအလာဒီဘက်က9ယောက်ပြန်ဖြစ်သွားပြီဆိုတော့လည်းနည်းနည်းလေးပြန်တက်ကြည့်မလားနီပေါ်တွေရုပ်တော့လုံးလို့မရသေးတဲ့နေထားပါဗျဟန်လိုက်မလားဟိုချင်းမင်းသွားဟိုချင်းမင်းလားโอเคကဲနောက်တစ်ပတ်မှာတော့လော်လေးကတော့စက္ကန့်80စက္ကန့်လော်လေးတော့ထပ်ဆောင်မှုလို့ရှိနေသေးရပေါ့နော်ကလောက်အနေနဲ့ဝင်းအောင်နေချလေးပါလာပြီဟို BNL တော့သူတို့အဲ့လိုမျိုးရဝစ်ဆောင်တာဘယ်လိုလဲเนาะအဲ့ဝစ်ဆောင်လေးကြိုက်တယ်အဖြူလေးနားဗရာဒီဝက်ကြည့်လိုက်ရဗရာဒီသူလေးချောကြပဲမှန်ဟိုဒီမင်းကပူပေါ်တယ်ဒီကယူဘာမလို့လဲကောင်မလေးတောင်းနေနိုင်ငံမော်ရီရှုံးနေဟုတ်ပါမလားဘလို့เนาะအဲ့ဒါဆိုရင်တော့လာကြီးမှနဲ့တူတယ်ဘလို့เนาะဟုတ်တာမဖြစ်လာဘူးဒီတိုင်းဘလို့ပြောတာနဲ့တော့ယုံလို့မရလာတော့အဲ့တော့ကိုယ်တိုင်တွေ့ကိုယ်တိုင်မြင်ဘူးမှာပဲဒါယုံရမယ့်အနေထားဖြစ်သွားပြီเนาะကဲဒီဘက်မှာတော့ Federlin ပေးပြန်ပြီးဟေးတာကြီးကိုမင်းတွေ့တိုင်းဟိုရောင်ကြီးเนาะမင်းမုန်းနေလားမသိကဲလေမာ first tower ရလိုက်ပြီနော်မင်းဟာဘာဟောင်ကောင်မပြန်တက်နေတာမဟုတ် Federlin ကိုအဲ့လိုပေးလို့မရဘူးတိုင်ဟိုဘက်ဖလက်ကာနဲ့စော့တာလို့မင်းကြိုက်တဲ့ကောင်ဆွဲလို့ရတယ်ဟဟလားမင်းဟီးတာပဲသွားဆွဲမောင်နေရှော့ကာနဲ့နော်ဒီဘက်မှာဖြစ်ရလားမအော် Federlin လည်းမရှိသွားပြီဘရိုနော်4ယောက်5ယောက်ဖြစ်သွားပြီလော့တိုင်မီမှာကဲဒီဘက်မှာတော့လော်ရီပါပေးရပြီ4ယောက်5ယောက်ဖြစ်သွားတော့ Cloud Blazing Jewel နဲ့ Bruno တက်မသေးဆုံးပိုင်းနဲ့ပဲရီဆန်ရှင်းတော့လော်တော့ရအောင်တော့ယူပေးသွားတော့မယ်ဗျဒီမှာတော့ပကွီရိုထိုးတာလေးနဲ့တော့ဟီးတာတကောင်မတ်တပ်ပါရက်ပေးလိုက်ပြီဗျာနော်ပြေးလို့မလွတ်တော့ဘူးဆိုတော့ဖလကာလည်းမသုံးတော့ဘူးအသေးခံတိုင်းနဲ့ပဲစောစီသေးခံလိုက်တာကောင်းတယ်ဘရိုနော်လောအောင်အောင်တော့အလေကလာတာအဲ့ဒါဆိုရင်တော့ဒီဘက်ကနော် Bruno တွေဟေးရာတွေပြန်ထွက်တဲ့တိုင်မှာတော့ရင်းနဲ့စောင့်နေတော့မဟုတ်ကလောက်ကမင်းအလဲသွားရှင်းနေတာပါတဲ့မင်းတကယ်ဟောမဟုတ်လေကလောက်ဒီဘက်နီဘောဘက်ကနော် sorry ဘာလုံနေမှမသိလောက wave ဖြစ်သွားပြီဆိုတော့နော်4ယောက်5ယောက်မင်းဒီဘက် Bruno ဝင်းနေချာမပါဘူးလားမသိဘူးကလောက်405တယ်မင်းဆရာသမားတွေရုပ်တော့မလုပ်သေးဘူးနော်ကလောက်405ကလောက်ထမ်းမှာကဲအောင်တော့စကန်တာဝါလေးတစ်လုံးလောတော့မရှိတော့ဘူးဆိုပေမဲ့အဆင်ပြေတဲ့ပုံစံလေးနဲ့ပဲတက်လာတယ်ဗောနော်
Throne room, Falika, 3 man, Larry, Morning Shock, I know McCloud, Pleasant, you got Cassie by your 2 way and a Eastern shit. Oh, Bruno, tell like what are there, or you get well for the read way. The Baka Zushima team as a Pueva and Haveno. Say go show around la. Eastern Shino, the Baka, oh, Zushia, 905 is a Kaibia and Ezro. The get 10 minutes, he'll get 3 for the read way to the Allah, Puema Bido, rather than Bido. Oh, below you, the best Zushi and Tagana, no, Skymbia than Ezro. Tagana. Oh, Bido here, that's why not. I don't know, boy, I'm a Bido. Federlin, Larry, no, Federlin, the show down, don't go. Bruno, I mean, young can wadi up Yakala with the chat. Zushi, I'm a TV don't know. Zushi, not going to be on Hawaii, Skymbia than it. Also, that's just a payment, Skymbia, that's just a payment. Okay, the one with Lolly, a second, a sail out of low anything, a majority at that lot, but they lead a touchy omala. Lower they lead a sounds I need, man. Federlin, it all. No, Lalabali, people to look any. Low, but I do in a pier like what? Tongue on Abbey by. No? Hong Kong Abbey as I. No, Jarma the way gently. Came to get 12 me look at Came to get 12 me on Yanni. Get the Bama Ellis Torro. Don't on Pietro Choke, go catch all out of Yang of Dija was Mazushin, Land and Flary Armor Ellis. You don't think some dog in about wine of Bruno, Federlin Jarem about wine of Eastern Shin in a cloud of Piacha, be eyes of my Pibamala, Leon Neo did about the sign in a bay. He's a shit, the some dog and now Mayado, Amy. Came to be a Tuama, so I am Yanida, it's no I am Yanida, Lagamu. Okay, he out the count in there, car war, a pin I know who's in the Toa very in the Riara. Here, my Emma. My Emma, no, didn't like I didn't like a new boy, no. No? Hello, Lisa, my no, Elega Chowsagan one, they don't hear out Piame. Or Cloudy Wall le part out there, no? Cloud do Pussy Melan, you like that Piam, Cloudy War, no? Law baby, you like it. Can't go married to the making a whole in view. Cloudy Wall le part out. Cloudy War, the Baga heat out, Tampia put to a jam and Malama solo. No, a man of Harley Delhi Magician. Means Zushin the love Fabiania Quadilla. He out of Petilo Yalaba. He out pet out, Yancha Walushino, Elitrama Banyan, Angema and Luyama. They would be later of Bugama, the Bama of Baguido, Lama, I mean, Minu Alumadalu, Amiara, Lemara, Megali, the land of Cloud, Query wine, and the Dino, and Santalomiara, and Nita, Leon, I have Federlin sound, it me. Felicala, she used to say, Liu Shola, my project into our son in a court. Halia. Oh, me, ye John resolution, put your into our son in a can only. But la winnie, but tell the Harley at the Muvia. La winter, they may do it. Eh, little boy, the Relibian Yard, John, my boy, the Relibia, Kashasha. All 90 was Siana Mai, Halia, me, you the day, Yen looked up at Siana. Only Shogane, me, Uma.
နော်အနားရောက်မှမင်း vision မြင်သွားဒလီမဂျစ်ဘာညာဆွတ်လို့ရှိရင်တော့အဲ့ဒါသေမှာ space escape တခါတန်းခုံသွားလို့ဒလီမဂျစ်ဆွတ်တဲ့အချိန်မှာကော morning shot ကတုံးလိုက်လို့ရှိရင်တော့အဲ့ဒါ morning shot ကတန်းတိုက်ခံရမှာအော်မင်း20ပါမင်းစော့တယ်နော်ဒါစော့တယ်နော်မင်းမြန်မာပွဲ2ပွဲရှိတာဘယ်လိုဒီပွဲမြန်မာပွဲ2ပွဲရှိတာအဲ့တော့ဥဒ္ဒါဖြစ်မှာတော့ရချန်မှာတော့ရဘရူနိုနှစ်ချက်လွဲပြန်ပြီမင်းအဲ့ပတ်ကွီတိုကလည်းတကယ်ဖလကာပေးလိုက်ရပြန်ပြီကောဖလကာလန်နန်ဖလဲဇူရှင်ရောက်တော့ကင်ပေါက်ပေးတိုင်းမာကုန်ပြီအောက်မှာလဲဒီမှာခိုးချိုးနေပြီခိုးချိုးနေပြီအော်ရီဆိုင်ချင်းခုတ်တာယူလဲရှိုးလာအောင်ဆိုင်တော့အာလီကဘာလောက်တာတော့အာဒီဘက်မှာယူကင်းနှစ်ကောင်ရနေတဲ့ကိစ္စကိုအဲ့ညီမလား3ယောက်5ယောက်မော်3ယောက်4ယောက်လော်ပဲလောက်မလားဒီဘက်မှာရီဆိုင်ချင်းရှိနေသေးတယ်ရီထီတော့ကူတော့လည်နေတယ်ဟီရာဘာသွားလောက်တာတော့ဆူနာမီစလန်နဲ့တော့ဘိုင်းဟီရာတကောင်မှာအင်မော်တယ်ကြာသွားရင်လည်းမလွတ်တော့ရှာသမားလာမယ်ဆိုတော့ရီဆိုင်ချင်းလောက်စောင့်ပြီးမှလာမှာဘရူနိုကလည်းပေါ်မှာလိမ့်ရှင်းအောင်မှာဆိုတော့เนาะလောကတော့ပေးရမှာပါလောတော်တော်ကြာတာဟဲ့ကဲဒီလော်လေးနဲ့တော့အံ့ပြမလားကဲလာပြီဖက်ဒလင်းဖလက်ကမရှိဘူးလောတော့အပေါ်ဆွဲခေါ်သွားတာကြီးတက်နေတာလန်နန်ဖလဲလေ3ရော ဖက်ဒလင်2 man ဝက်မှာဆွဲထားပြီးဘယ်မလဲဒမ်းမဲ့ဘရူနိုတွားပြီးဘရူအင်မော်တယ်ပါကြာဝိုင်းနေပဲဘရူနိုတင်တော့ပွဲပြီးသွားမယ်နေတာပြီးပါပြီဂျီပါခိန်း3ပါနောက်နေ့စောကြီးကနိုင်နေတာပါနော်နောက်နေ့စောကြီးကနိုင်နေတယ်ဘာပွဲကြားရမှာတပွဲကျန်သေးတယ်သူရှင်းတအားကောင်းတာလို့ဘာပွဲကျန်တန်ချန်အောင်လည်းဟုတ်ကဲ့ပါကဲလက်မလေးနေပါပြီအောင်ညိုလက်မလေးတယောက်လောက်နော်လက်မလေးထောင်ခဲ့ပေးပါအောင်ဒီပွဲပြင်မှာဝဲမဟုတ်ဂျားနဲ့တပွဲကျန်သေးတယ်နီပေါ်ပွဲကျန်သေးတယ်ပြောဘာကွက်လဲဟာမင်းမာရအောင်စကူဘာနဲ့လာစကူဘာကွက်နဲ့ဒီလိုလာလုံနေကိုရှင်းတော့ကိုတည်းအိတ်တုံးဗလာသားကိုတည်းအိတ်တုံး
Có miền này mấy giờ rồi mà giờ football cái mà lên mẹ mẹ ra rồi. Nên tôi đi cái hậu để mà quay đi nó quay làm gì vậy?
Lobby, Euro lobby. He plan a Kumania, Miela, Mimarkamia. My wedding are the nice Sangalu Pure, no? Like, tell top out and low top about every top about top. She barring, yeah, she barring, yeah, she barring, yeah. Okay, now the Bamara to Shani got it a ban, not the Bamara Ellis Day, no? She was only a ban of you. At the ladder, the cake I know, not about gonna be a Balari Bruno. Do we find a solo yame? The Bamara Harley at the lady. Claudio, you check what? Are you betting later? My boy saw I heard him. My boy saw him. The name, my boy, not boy mulu. Philippine bear, they into Dale. Philippine got liquid, brother. Liquid. Liquid and salt. Get about for some meat. But I wait in the air, you are loud. He jarring at the way jam, he wear gain the being jarring at the way jam, no? The way being out the way be loud. Not the way being loud. Get about my lapune if ne reach a war, so last bit of flame bag guy. But we were a band and I so to get damn it go. Ellis got a ban on it, use on a ban on it. Buy you, Malay. Trisla, oh, there, shit, Joe, man. Tao nó chèm mày nó cho mà bữa đi nè bữa nào rồi cho đi nè tao lý chèm mà mày bữa ra đi rồi ná lại bữa nó ra đi rồi ná lại bữa tao nó chèm mà mày bữa nó tao chèm mày cho mày mà bữa cho mà share heavy mày nó cô đi nuôi con mà bữa đi cô đi nuôi con okay now the mà chẳng cái lý đi chẳng cái lý bảo lý sa level 2 bao nhiêu fan ai dòng lý bây giờ toa ra này về nó thì mà ông mà lập bún này Trisla này xí này bao này xí mà nó bài ngoan lấy nha rồi ai dòng lý bây giờ toa ra rồi mẹ mi à rồi ya vậy rồi mẹ hồ lối phiền cái lẽ mà nó phát bật try này phát sa mà tiêu用的买币来呀nó hàng ngàn đi biến thu bị thế này hàng cao mà Flavio show me lao bên này mình xem rồi thì là how they brother so mà tôi ra quay bị so mà nó cái tao lý là chi à mấy thì mà rồi yo lâu này ra nó pro impact tally match
ပြက်ပေးတိုင်းနဲ့ Robert Light တွေပဲဟီးပေးထားတာဆိုတော့လေကဲ Tactic Patel လေးတို့ကြည့်ရမယ် Offlane ရ level လိုအပ်နေသေးနေပဲဒီဘက်မှာတော့ Mitora မလာတော့ဘူး bro ပြီးလိုက်ပြီလားပြီးလိုက်ပြီလားပြီးလိုက်ပြီ bro Okay manipulation တွေမှာပေးတာရောင်ကြီးဖြစ်ရလားဖြစ်ရလားဖြစ်ရလားတတ်တယ်မချပြတော့ဆိုကောင်းတယ် manipulation တွေရှောက်ခင်game 3ဆိုအဲ့တိုင်းပဲ bro ပွဲကြီးကနော်မချတော့ e ဝအတလက်သေးပြီ bro အတလက်သေးပြီအဲ့လိုကြီးသွားတော့ရင်တော့သေးတာပေါ့သိသေးတာပေါ့ရုပ်သွားလောက်တာဆရာသမား It's always a good time ကဲနော်ဘာမှဒီဘက်မှာတော့ Bruno Deadly Imagine နဲ့တော့ဒီဘက်မှာ Harley လေးကိုတော့ Violent ချန်ကောင်းလိုက်တာရောင်ကြီးနော်ကောင်း corner ဘီယာတော့တကယ်ကောင်းတာပြသိန်းနိုင်ငံပဲမှာအော်ပြသိန်းနိုင်ငံဟောင်ကောင်လေး brother ဟောင်ကောင်Bruno ကတေးသိနေပြီဒီကောင် flicker ပေးထားနေ Federlin ကိုဘလို့ကြီးဆွဲပလိုက်တာတော့နော်လေတွေပဲပါသွားတယ်နောက်တော့ဘောလေးနောက်တော့ဘောတောင်ဖြစ်တယ်နောက်တော့ပွဲလဲညီဘောပဲနော်ကဲညီဘောပွဲနှစ်ပွဲစတိုက်ဖြစ်သွားမှာညီဘောပွဲပြီးမှပဲထပ်လာမှာနော်တော့2000กว่าသွားပြီဘရိုနော် game 3ကတော့ဟောင်ကောင်ပဲဖြစ်မှာပါကွန်နဗီယာ violent ပြက်ရလားထရစ်စလာကြီးကိုပြက်တယ်ပြက်တော့မြည်နေသေးတယ်ဗျာကလောက် Legend Jura Bruno ကမင်းเนาะဖြုံတော့မဖြုံဘူးဗျာကဲဒီဘက်မှာတော့ total လေးတော့ချဖို့တော့ရှိနေသေးနေပဲเนาะဒီဘက်မှာတော့ပြီးလိုက်ပါပြီမလာတော့ဘူးပွဲပြက်ပြီး4မိနစ်ကို3000ကျော်4000လောက်ပြတ်သွားပြီ4မိနစ်4000ကြီးကတော့များတယ် breaker ဟာပွဲကွာဝိုင်းဘယ်လို game 2တွေကအဲ့လိုစော့ပါလားလို့ငါလာကွာကောင်းနေကွန်နဗီယာစိတ်ကိုရှော့တော့သေပြီ Bruno အဲ့ Bruno မေးတော့ကျွန်တော်ဟိုသာနော် flicker federal မိသွားတဲ့ပုံပဲဗျာနော်ကောင်သေသေးနေတာတော်ကြာ manipulation နဲ့တော့ backup ပြန်ပေးတိုင်းနဲ့ပဲကုန်ပြေးပြီကုန်ပြေးပြီမြန်မာသူလေးတော့မကြိုက်ကျွန်တော်မြန်မာဆိုတော့မြန်မာပဲကြိုက်တာဗော bro Cloud Blazing Jura ဟုတ်တယ်အောင် Eve ကိုတော့ flicker နဲ့ပါလိုက်ဖြန်းမရလိုက်ဘူးเนาะအရင်ကောင်းတယ်နောက်ကရန်ကွာနေတာ bro เนาะနောက်ကရန်ကွာနေအဲ့ Bruno ကတေးပြန်ပြီ bro เนาะဒီကောင်တော်ရွားတယ်ကောင်ပါဒီကောင်တော့ Bruno ရုပ်လုံနေရနေ bro เนาะ5မိနစ်နောက်က2500ပဲကျန်တော့တယ်ကဲပေါ်မှာတော့ first tower တွေဘာတွေပြန်တော့ချိုးဝိုင်းနေပဲเนาะနီပေါ်ပွဲလေးတော့เนาะပြန် recover နေရလို့ပဲပြောရမှာပဲเนาะဒီဘက်က Bruno ဖိပြီးနေရနေနေတော်တော့ဟုတ်တာဖြစ်ပါValare grow ကလောက်ဘာမှဖြစ်ဘူး bro easy Valare တောင်ပြန်တည်နိုင်တယ်ဆွတ်ပလိုက်မလား Daily Magic ပြန်ရပြီအော် Quanavia Violent ဟုတ်တယ် bro ဒီဘက်ဂျန်ကလာတကယ်ယုံတာနော်ဒီဘက်က CJ1 ကတကယ်ယုံတာ bro နော် CJ1ကျန်တဲ့ကောင်တွေကရုပ်လုံးမယ် bro ဂျန်ကလာတော့ရုပ်မလုပ်ဘူးတကယ်ကောင်းတာ bro ဒီ Quanavia ပြောကမှာချီကျူးလိုက်လို့လားမသိဘူးဟေးချီကျူးလိုက်လို့လားမသိဘူးရှော့
ချီကျူးလိုက်တာကဲဒီမှာတော့လပူ Raisin Slash ရလိုက်ပြီဗျာအတလက်လေးတော့နော် Black Rick ကတော့ overgrow အော်ရ Flicker နဲ့မဝင်ကန်တော့ကြည့်ဒီ Bruno ကမင်းတစောက်ကမ်းမြကီးလီတော့ရလိုက်တယ်ဗောနော် Fasa ကိုတန်ပါတယ်ဘရို Fasa အန်တက်ဖြစ်နေတာ ਨੇ အဝိုင်းကြီးပါလဲကုန်ကဲတော့နောက်ဆုံးတာတယ်လေးရောကျွေးအောင်မလားချီကျူးလို့မှမသုံးသေးဘူးရောင်ရှော့ကဲဒီဘက်မှာနောက်ဆုံးတာတယ်လေးကိုကြည့်ရမယ်ဗောနော်အဲ့တတေတော်မလုပ်တော့ဘူးခါလော့ပြောင်းသွားပြီဘရိုလော့ပါပြီးပြီလားမသိဘူးဟာလီကဟိုမှာ rubber နားမှာရောက်နေတာမမီတော့ဘူးမင်းဟောင်ကောင်လေးကမင်းလုံးကြရှင်းတန်းလောက်တာဗျာဆရာသမားတွေကမင်းရုပ်မလုပ်ဘူးဘာလာလဲနေရတယ်မသိဘူးကဲလောနေရ second tower တွေတော့ရမယ် mega tower တွေကတော့မလွယ်လောက်သေးဘူးထင်တာပဲเนาะအပေါ်မှာလဲ mega ရှိပါညာကြံနေသေးတာနဲ့10မိနစ်9000တော့ပြတ်နေပြီမြန်မာနဲ့ဖိလစ်ပင်းပါဗျာဖိလစ်ပီနိုဖိလစ်ပီနာစ်ဒီဘက်ကလောက်လေးတော့ကြံသေးတယ်ဘရိုနော်ဂိမ်းတူတော့ထမ်းတဲ့ကလောက်လေးအော်လန်ဘရူနို second tower လေးတော့ချိုးပေးထားပြီဗျာလယ်မှာလဲ second လေးချိုးပေးအောင်မလားဝင်ပွဲကောင်းလားမကောင်းလားတန်းနေတာလို့189ကလောက်ရှိကဲပေါ်မှာတော့เนาะ minion ဝေးလေးတစ်ဝေးလောက်နဲ့ထက်ကြည့်အောင်မလား fighting ရှိတယ် flicker ရှိတယ်စွဲပြဖို့ပဲလို့လားဒီဘက်မှာ purify တကောင်းမပါဘူးเนาะ blurry feather air strike တွေအောက်မှာတော့ဘယ်ကတော့မရသေးဘူးဗျ second law လေးကိုထပ်ဆောင်နော်ဝိုင်းလဲနေတာလို့ဝိုင်းသူတို့ဘက်လဲနေလားငါဘက်လဲနေလားမသိဘူးပြော်တော့ဟာဟဲ့ဟုတ်သေးရလားလို့မင်းတို့ဟာတိုက်လို့ something မနဲ့တူတယ်နော်အဲ့လောက်ကြီးဝိုင်းလဲနေတာကြီးကြတော့မပြောတော့ဘူးဟာsecond law လေးတော့စစ်ကြည့်မယ်ပေါ့နော် liquid ကြီးကိုမြန်မာနိုင်မလားကို plan လွယ်တော့မလွယ်ဘူးပေါ့ဗျာဒီလား liquid လို့သိနေတော့ကမ္ဘောဒီးယားတော့မှ liquid ကိုထုတာပဲဘရိုနော်ကျွန်တော်မြန်မာလည်းမနိုင်ဘူးလို့ပြောလို့မရဘူးကဲ law လေးကတော့ထွက်ပြီ law လေးလာဆိုင်ကြည့်အောင်မလားမဆိုင်ရတော့မဆိုင်အောင်နဲ့တူတယ်နော်ဘရိုထိုင်းမှာ line ကောင်းချက်ကဘရိုထိုင်းမှာ line ကောင်းချက်ပဲအတလက် position ကောင်းနေအတလက် position ကောင်းနေနော်အတလက်က
ကဲဒီဘက်မှာတော့ Guinevere ခြုံစစ်ပြီးပြီเนาะဒီဘက်မှာ Atlas လေးတော့ရှာဖွေတွေ့ရှိသွားနေတယ်ပဲရေပွဲပြီးတယ်မှုံနေရပဲဟာလီကလည်းလာများတဲ့နောက်မှာ second လောက်ချပေးရရရင်းနဲ့ပဲတော့နေရမယ်ကယူပြီးပြီเนาะကဲတက်လာပြီဒီဘက်မှာ Bruno မေဂါဘာညာယူမလားပေါ်မှာတော့မေဂါလီတလန်စတော့ရတိုင်းနဲ့ကျန်တဲ့လန်တွေတော့မပေးချင်တဲ့နေထားပြเนาะနောက်က8000တာနေကျွေးရင်ကျွေးလိုက်တော့သားတို့အေးအိတ်ချင်နေပြီလို့မင်းတို့ငါတကယ်ပြောတာ Bruno ကစိတ်ဆိုးနေတာဟေးတာဝါတွေလည်းခရီးမှာပါပဲကန်လို့ကန်တက်လာပြီFederlin မစွဲခင်ဖမ်းခံရပြီတွားပြီနဲ့တူတယ် Bruno ကန်လာနဲ့တော့ပြတ်သွားရင်လည်း4ယောက်5ယောက်ထပ်တောင်းမလားဝီရလိုသေးရနည်းနည်းလေးထပ်ဆောက်အောင်အောက်လန်းနေတော့တက်လို့ရမယ်နေထားပြအန်လို့ရပြီအတလက်ပြန်မထွက်ခင်ဟိုမှာကာလို့မရတာတော့ရိမ့်မိတိုင်းနဲ့ပဲ manipulation မရှိတော့ဘူးဆိုတော့เนาะဟိုက grow လောက်နဲ့ပဲဖြတ်သိမ်းမလား3 only ပြေးရိုက်မလားဒါတို့ Bruno 3 only တဲကန်နေနဲ့ penalty စုံမိသွားတယ်နေတာ flick ကမခုံးရဝေးဒီ Bruno ကတမျိုးလေးတိုင်း3 လေးရိုက်ပေးပါအောင်3 လေးရိုက်ပေးပါအောင် GG ဟုတ်တယ်ဗျာเนาะကဲ2-1ဆိုတဲ့ရလန်းနဲ့တော့ဟောင်ကောင်နေအမှတ်တွေတော့သိမ့်ပိုက်သွားခဲ့ပြီပဲဖြစ်ပါတယ်ကဲဒါဆိုရင်တော့ဂျားထဲမှာနီပေါ်ပွဲတစ်ပွဲကြည့်ရမယ်လို့တော့ကြားရပါတော့တပွဲပြီးလို့ရှိရင်တော့ကျွန်တော်မြန်မာပွဲလာမှာဖြစ်တဲ့ကြောင့်เนาะပွဲလေးတော့ဆက်လက်စောင့်ကြည့်အောင်ပါလက်မလေးနေပါအောင်ညီကိုတို့လက်မလေးတယောက်ချက်လောက်လက်မလေးနေပါသူတို့ဘက်ဖြစ်နေတာတဲ့โอเคပါလားငါပွဲဂျားထဲမှာတပွဲပဲကြံတော့တယ်ဘရိုเนาะအဲ့တပွဲပြီးရင်လာပါမယ်ကဲခဏနေပြန်တွေ့ကြပါမယ်ညီတို့
ကဲစပြီညီကိုတို့မြန်မာပွဲဒီပွဲပြီးမှလာမှာဘရိုတို့ရေမြန်မာပွဲဒီပွဲပြီးမှလာမှာဆိုတော့ချက်တော့ကြည့်ရမယ်ပေါ့လေနော်ဒီပွဲပြီးမှမြန်မာပွဲလာမှာဆိုတော့ဒီပွဲလေး2သီးလေးနဲ့ဖြတ်ပေးမလားနော်2သီးလေးနဲ့ဖြတ်ပေးလိုက်မလားနော်အကုန်လုံးဆင်ပြေအောင်ကဲနောက်ဒီဘက်မှာတော့ကျွန်တော်တို့နီပေါ်ဘတ်တူဘတ်ပြန်ဆော့ရတာပေါ့နော်ဆိုတော့တို့ဒီဘက်မှာတော့ဖီယာတွေဘာဇီယာတွေဟာလီတွေတော့ဘန်တိုင်းနဲ့ပဲကျွန်တော်ဒီဘက်ကစရီလန်ကာအနေနဲ့ကတော့သီရီလင်္ကာလို့လည်းခေါ်လို့ရတယ်ပေါ့နော်ကျွန်တော်မြန်မာခေါ်နေဆိုရင်တော့ကဲဆူရှင်းတွေပကွီတိုတွေမာဆယ်တွေဘန်တော့ဒီဘက်မှာတော့ဖလတီနာ first pit ဒီဘက်မှာတော့အကိုင်းယူလိုက်တိုင်းဒီဘက်မှာဖလတီနာ first pit လေးအကိုင်းထုတ်လိုက်တဲ့အပိုင်းကတော့မေးခွန်းတွေတော့ထုတ်ကြရှိသွားပြီဗျနော်မေးစရာတော့ရှိသွားပြီကဲဒီဘက်မှာတော့ကလောက်နဲ့ခါလီလေးတော့ရွေးချယ်ဝိုင်းနဲ့ပသက်ပစ်လေးတစ်ကောင်တော့ထပ်တော့ကြည့်မြန်မာပွဲဒီပွဲပြီးရင်လာမှာဘလို့နော်ဒီပွဲလေးတော့ပြီးဥသာကြည့်မှရမယ်ဘလို့နော်ဒီပွဲလေးတော့ဖုံးသာဖြစ်မှရမယ်နော်ဒီပွဲလေးပြီးရင်ကျွန်တော်မြန်မာပွဲဖိလစ်ပင်းနဲ့ပွဲလာမယ်ဖိလစ်ပင်းနဲ့ပွဲလာမယ်ဗျနီပေါ်နှစ်ပွဲဆက်ဟုတ်တယ် brother နီပေါ်နှစ်ပွဲဆက်ဆော့ရတာနော်ရှေ့မှာတော့ဟောင်ကောင်နဲ့ထုသွားတာနဲ့နီပေါ်ဒီပွဲလေးရောဘယ်လိုလာအောင်မလဲเนาะဒီဘက်မှာ full banning တွေကတော့ကျွန်တော် high lot တွေ leo mod တွေတော့ ban တိုင်းနေပဲဒီဘက်မှာ last ban နေနေကတော့ moscow တွေ solar တွေ ban ထားတဲ့ပိုင်းလေးတွေရှိမှာဗျာ so full pit သီရိလင်္ကာဘက်ကတော့စယူရမယ်အနေချာဘာယူသွားမလဲကဲဒီဘက်မှာတော့ nolan လေးတော့စတော့ရွေးချယ်ဝိုင်းနေပဲเนาะဒီဘက်မှာတော့နီပေါ်နေနေတော့ကျွန်တော်နှစ်ကောင်တော့ရွေးချယ်ရမယ်နေထားဗျာเนาะအဲ့ဒါဆိုရင်တော့အကိုင်းဂျန်ဂလာမဟုတ်တော့ offlane ဖြစ်အော် roma ဖြစ်သွားပြီလို့เนาะအကိုင်းအားလုံးနေဆိုတော့အကိုင်းကိုဂျန်ဂလာတွတ်ထားတာကဲเนาะဒီဘက်မှာတော့နီပေါ်ဘာယူမလဲဒီပွဲကြီးမြန်မာပွဲလာတယ်ဟုတ်တယ် brother ဒီပွဲကြီးမြန်မာပွဲလာမှာခင်ဗျာဒီပွဲပြီးမြန်မာလာမှာ
ကဲနော်ဒီဘက်မှာတော့ phobia တွေ landslot တွေတော့ရွေးချယ်ဝိုင်းနေပဲနော်ဒီဘက်မှာတော့ last pick ကတော့ clean ပါဘလို့နော်မဟုတ်လီဘိုကွန်နဘီယာထုတ်လိုက်ရင် damage ကမလောက်တော့ဘူးနေမှာပေါ့ပြီးတော့ဘေးရလဲ vala ကြီးဆိုတော့ဟိုအာလီချမဲ့ကောင်းလဲရှိလို့ဝိုင်းရတရတဲ့နှစ်ပွဲဆော့ဟုတ်တယ် brother သူများနိုင်ငံနေလိုက်အတိုင်းပဲလေတရတဲ့နှစ်ပွဲဆော့ဘာနာသိန်းအောင်ပါများတယ်ဘလို့ကျွန်တော် region မှာ8သင်းပေါ့နော်ကျွန်တော် region မှာ8သင်းဒီဘက် region တွေကတော့အသင်းနည်းနည်းတယ်မြန်မာဘယ်ချိန်လဲဒီပွဲပြီးလာမယ်နော်မြန်မာပွဲဒီပွဲပြီးလာမယ်ကဲနော်ဒီဘက်မှာတော့အကိုင်းဖြစ်ရလားနော်ဒီဘက်မှာတော့ကလင်လေးကိုတော့ကလောက် share ဟဲပေးနေနေပဲရပွဲစလာတဲ့ချနေရပြန်နော်ဒီနှစ်သိန်းစုလို့ရှိရလားမသိဘူးဟိုလိုဘတ်ရင်စစားလဲပြဿနာတော့မရှိပါဘူးလို့အဆင်ပြေလို့စားကြပါဘူးနော်ဂျန်ငယ်ကတော့ level 2 10ရတယ်ဆိုမှအပေါ်လန်းကလင်ကတော်တော်အဆင်မပြေတာပြိသက်ကဲအောက်မှာဖတ်ပလက်ပြီးမလွတ်တော့ဘူးဖလစ်ကအော်လွတ်သွားသေးတယ်ဒါပေမဲ့အော်လောက်တယ်နော်ဒီဘက် sales strike လေးတော့မှုတ်ထုတ်ပေးထားတယ်မနီပေါ်ဖတ်ပလက်ရထားတဲ့ဘိုင်းအပေါ်မှာတော့ pick call လေးပြန်လာ China ဆိုမှမရလိုက်ဘူး bro ကဲနော်ဒီဘက်မှာတော့တတယ်လေးလက်ချော့တော်မယ်လေးရောက်တတယ်ပတယ်လေးများကြည့်ရမလားကိုတင်နဲ့ AC ပလင်းနဲ့တွေ့နေကြပြီလားတဲ့ကဲနော်ဒီဘက်မှာတော့အကိုင်း level 4တွေဘာတွေကလည်းမရသေးဘူးဗလာတီနာတော့အကိုင်း heavy spin ခိုးလာတာဘလို့နော်ဒီဘက်ကနိုလန်တော့မင်း blue bar တော့ရတော့မယ်မတင်ဘူးဟိုတတယ်ကတော့ရတော့မယ်မတင်ဘူး heavy spin နဲ့လာပြီဗျာယော့ heavy spin တော့300မလိုလောက်တန်းသေးတာရောင်ကြီးဘာတွေလုံနေရတော့စရီလန်ကာတိုင်ပတ်နေပြီနော်ညီပေါ်တော့ဒီပုံစံဆိုရင်2သီးလောက်ပါနော်2သီးလေးနဲ့ပြီးလိုက်ငါ့မြန်မာပွဲဟဲမယ်โอเคလားနော်ကျွန်တော်2သီးလေးနဲ့ပြီးလိုက်ပြီးရင်တော့မြန်မာပွဲလေးကြည့်မယ်မြန်မာပွဲလေးမစခင်သမင်းစားမယ်ပေါ်လန်ကလင်းမဖြစ်ဘူး bro ကလင်းလည်းမဖြစ်ဘူး level တစ်ဆင့်လောက်ကွာနေဂိုးလင်းကြားထဲမှာတော့အကိုင်းအခုချိန်ဒီ level မရသေးဘူးကဲဒီဘက်မှာ sandstone ဖလာ fireball ဘာညာတော့ light တော့မှုတ်ပေးထားတော့မယ်အကိုင်း heavy spin ဘာညာလေးတော့ရပြီပေါ့နော်ဟိုဘက်မှာနိုလန်ဖြားသွားပြီဆိုရင်ရှိတက်သွားတယ်အကိုင်း heavy spin မတုံးရင်လည်းတုံးဖက်လာအိုးဖလစ်ကာထက်ခုံလာသေးတယ်တက်နေတာဒီကောင်ကြီးတက်နေတာနော်တက်နေတာပွဲမှာဆိုင်စားဝင်ပါလို့လားအမှန်ပဲမြန်မာပွဲဒီပွဲပြီးလာမယ်လို့ brother တို့နော်ဒါတီးရသူလေးကနည်းနည်း comment မှာ reply လေးလုပ်ပြီးလိုက်လေးဘလို့เนาะကျွန်တော်ဒီမှာ comment လည်းဖတ်ရပွဲလည်းပြဖြစ်နေအပုံမှန်ဆိုရင်တော့ကျွန်တော်ပွဲပြနေ comment အဲ့လောက်ကြီးမဖတ်ဘူးပေါ့နော်အခုကတီးရတိုင်းပဲဒီမှာပွဲအတွက်အတန် heavy spin သုံးသွားပြီ flicker ခုံထွက်သားရင်းနဲ့ပဲအမ target time မှာ heavy spin မရှိတော့ဘူးပေါ်ဆိုရင်တော့ပွဲပြရင်တော့ comment မဖတ်ပေးဘူးပေါ့နော်အခုကနေဒီပွဲလေးကိုပေါ့ပါပဲပြနေတာဆိုတော့ comment လေးဖတ်ပြီးတော့ပြနေပွဲကို
မြန်မာပွဲကြရင်တော့ comment ဖတ်ပြတော့မှမထင်ဘူးနော်မြန်မာပွဲကြရင်တော့လုံးဝပွဲကိုပဲ focus ကဲအကား heavy spin မရှိပဲဘာလာလို့တာတော့ဒီဘက်မှာ heavy spin ပြန်ခိုးပြီးတော့တွန်းထုတ်လာရအောင်ရေး Nolan လာပေါက်လို့မရတာ gauge တွေနဲ့တော့ပြန်တော့ track ဒီဘက်မှာ all destroy final slap ပြန်ပေးပြက်ရလား 4 ရတောင်းနေเนาะနောက်မှာ Valentina လေးလည်းရှိနေသေးတယ်ဆိုတော့ Nolan စိတ်ဆိုးပြီးဟိုဘက် blue bat တွေသွားစားနေပြီရလာတယ်เนาะအော်မှာတော့ Lancelot စင်းရန်ကောင်းပါတယ်เนาะ Mitora ပြန်တည်သွားရင်တော့ဒီဘက်မှာ Nolan လေးကလည်းအားကြမခံဗျာပြန်ပေးထားသေးတယ်မင်းကလေးမျိုးဖတ်ပေးတာမဟုတ်လားမဟုတ်ပါဘူးတူရလေးတိုင်းငါဖတ်လိုက်တဲ့ comment တူရလေး what the fuck တူရမင်းကလေးလား what fish ကဲဒီဘက်မှာ phobia darkway inferno တွေပါလိုက်တော့ချောင်းတတယ်လေးရတယ်လုံနေသေးတာဆိုတော့နောက်ဆုံးတတယ်လောက်မှပဲထက်ချမလားမဝဲကိုဒီ join မှာလားအဲ့တော့မပြောတတ်ဘူးလားဒါကြီး तू အိတ်နေတော့တယ်နော်မိ तू ကြော်ပါဟာရပါ तू ရဟုတ်လားကျွန်တော်တူရ comment ဖတ်တာနော် bro မှားကုန်မယ်ရှော့ကုန်မယ်ကဲတော့နောက်ပိုင်းမှာနောက်ဆုံးတတယ်လေးတို့ချဖို့လို့ရှိနေအောင်မလား Valentina ဝမှာတယောက်တည်းရုပ်သွားလုံနေတာ heavy spin နှစ်ကွက်နဲ့ဟိုတွန်းဒီတွန်းနေကတော့ကဲဒီဘက်မှာတော့အကားတော့အရင်သေးသွားရင်လည်းပဲဒီဘက်မှာ Nolan လေးကောင်လည်း infer နဲ့လိုက်ထောင်းလာနေတော့ရလာရင်လည်းဗနီဘောတွေထားမထားတော့ဘူးလို့လုံနေပြီတကယ်လုံနေပြီအားလော်လေးထမ်းပေးဦးမလားအားလော်လေး dash ဖန်ကြောင်လေးနဲ့တော့လိုက်တော့ dash ပေးထားတယ်ဆိုပေမဲ့မရတော့တော့ဘူးပေးလိုက်တော့တက်တယ်လဲအဲ့ဆော့ ready ကြံသေးတယ်ဂိမ်းတန်ဖွင့်လိုက်တော့ caster တန်ဒီပါနေမှာဘလို့အားကြောင့်ပါတော့မဖွင့်ပေးခြင်းလို့မဟုတ်တိုင်း Lancelot တော်ပြီလေဘုရားဝဲပြင်းတဲ့ချင်းလေးဆိုခိုင်းမအောင်တော်ရတော့နော်ကိုတေလည်းပြင်းတဲ့ချင်းဆိုနိုင်တော့မှမထင်ဘူးဒီလိုညတော့သူတို့စီပလင်းခါကြထိတ်ထားတယ်သူတို့ကြားတာပဲသူတို့နော်ကဲဒီဘက်မှာတက်တယ်လေးအပီးเนาะကြော်လော်လေးပါလေးပဲလုံမလားဒီဘက်မှာတော့အကိုင်းဟဘတ်ပါညာနဲ့တော့ဖြတ်လို့စမ်းရတယ်ဆိုမှခါလီပေါ့ပါပဲရဒီဘက်မှာ quick second ပါညာပြန်ဟီးအေးအကြောင်းလေးပဲတော့တွားတိုင်းနေပဲเนาะစရီလန်ကာတွေအနေနဲ့တော့နိုလန်030တဲ့နိုလန်030ဆိုတော့မင်းဘယ်တိုင်းဘယ်ကနေတိုင်းပဲသွားထုတ်မှာတော့ကဲဒီဘက်ကခါလီလေးတကောင်တော့တေးပြီဗျာเนาะမင်းရုပ်သွားလှုပ်တာမီတိုရာငယ်လော်လေးကဒီဘက်မှာ second 4တယ်ပေါ့နော်ပေါ်လန်းမှာတော့တာဝါတွေဘာတွေပြန်ယူထားတဲ့ဘိုင်းလေးတို့ရှိနေနေပဲเนาะ network ကတော့3000လောက်နဲ့တော့ရက်10မိနစ်3000ဆိုတော့ချကျင်တော့ချလို့ရသေးရဲ့ဗျကဲ heavy spin ပြန်ခိုးထားတယ်ဒီဘက်မှာတော့အကိုင်းတာလေးတော့ပြန်တော့ဘက်ကနိုလန်မီရဲဆက်ပါပဲ031မှာတယ်ဘလို့เนาะ damage ကဘလို့သွားထုတ်မလဲအဲ့တာတယ်မောလက်စကားပြောမယ်စိတ်ကိုရှော့တာအောင်မလားစိတ်ကိုရှော့တာအောင်ပွဲတော့ကြည့်လိုက်ပါနည်းလေးတော့ cut ပေးမယ်လေဟိုလိုကြီးမဟုတ်ဒီပွဲပြီးမြန်မာပွဲလာမှာညီကိုတို့ဒီပွဲပြီးမြန်မာပွဲလာမှာဒီပွဲ cut ရှင်လုံးလို့တော့မဟုတ်ဒီပွဲပြီးမြန်မာပွဲလာမှာမို့လို့เนาะမြန်မိပြီးတော့ cut နေ
ကဲဟိုကအကိုင်းဖြစ်ရလားဒီဘက်မှာ lock ပေးလိုက်ရပြန်ပြီလို့နော် no လဲနားကပ်မရအောင် heavy spin လေးနဲ့တော့ပြန်တော့ back sandstone ကွက်တီနှစ်ကောင်သွား stand မိတိုင်းနဲ့ဘတူနီတို့3နှစ်လက်တောရန်လေးတော့ဖြတ်တော့မှုတ်ပေးတိုင်းနဲ့ကွစ်စကန်နေမကောက်ဟီ let's lock စင်းဟာမသေးပါဘူးရောင်ရှော့ဘောရဆိုရင်တော့ရှမ်းကောင်းပါတယ်ဘလို့နော်တကယ်ကောင်းတယ် let's lock မီတိုရာနော်စင်းနဲ့ရှော့သွားဆရာသမား yes ကဲပေါ်မှာတော့ cloud pleasant ယူရနဲ့ကလင်လေးတော့ခါလီလေးပဲစုံသက်ပေးထားနေတယ်လောအောက်ကတက်လာတာပါညာနဲ့ second tower တွေပါတွေတော့ light တော့ယူအောင်မယ်ပေါ့နော်ကဲပေါ်လန် second တိုင်ရုပ်လုံးရင်ပြစ်ခံမှာတော့တိုင်မင်းကောင်ဘာလို့ heavy spin မှာပေးပလိုက်တယ်မင်းအဲ့လောက်ကြီးတော့မလုံးဘူးလေလို့ဟိုဘက် Samsung ပါညာပေးရင်လည်းထားလိုက်တော့ကဲလောကတော့အောက်မှာပြေးရိုက်တာနဲ့ဖိုးဘီရက်လဲနော်တာဝါလေးပါလေးသွားချိုးပေးအောင်မလားအမေတာဝါပစ်တာလော့တော်တော်နာတာဗျာနော်တာဝါမကျိုးလို့ရှိရင်တော့လော့က second တာဝါနဲ့နေပွဲပြီးသွားအဲလော့ပြေးချိုးပြီးတာဝါပြေးချိုးပြီးကဲအလဲမှာချနေပြီကလောက် Blazing Juan နဲ့ Nolan အကောင်ထပ်သေးဝိုင်းနဲ့ပေါ့141နေပါဖြစ်နေခဲ့ပြီလောကတော့အောက်မှာကလင်းပစ်တာနဲ့ကတော့ပြီးသွားဖို့တော့ရှိရဆိုပေမဲ့မတန်ဘူးနောက်6တောင်ဖြစ်သွားပြီဗျအခုအတန်ဟုတ်တယ် right တို့ပြောမှပူတန်းနေတာအော်တည်တယ်ဟေးဟာရနိုလန်ဆိုလိုတွေပါဝိုက်ကုန်ပြီဟုတ်တယ်တကယ်ကောင်းတဲ့မီတိုရာဘိုင်ဝမ်နေပါဝိုက်ပေးတိုင်းနဲ့ပဲလော်လေးပဲစောက်လိုက်တော့မတော့မိုးမကြွားဘူးဗျာတမ်ကြဘူးလေဘရိုတမ်မကြပဲတော့မနေဘူးနော်ဘရိုခဏလာမင်း bro reply လေးပဲပြန်ပြီးလိုက်နော်မမမှာ reply လေးပဲပြန်ပြီးလိုက်ဒီပွဲပြီးလာမှာပါညာအဲ့လိုလေးပဲပြောလိုက်ပါနော်မြန်မာပွဲတော့ဒီပွဲပြီးလာမယ် bro တို့ဒီပွဲပြီးခဏ break time လေးယူမယ်ပေါ့နော် break time ယူပြီးတာနဲ့မြန်မာပွဲတန်းစမှာကဲနောက်ပေါ်မှာတော့တာဝါလေးတစ်လုံးချိုးဖို့တော့ရှိအောင်မလားကလောက်ကတော့အောက်မှာမဲကတလန်းချိုး landslot လည်းအပေါ်မှာတလန်းချိုးလောကလေကလာရဆိုမှ side lane နှစ်လင်းကတော့မဲဂါတွေရလိုက်ပြီတက်ချင်သေးလားတော့9000သားနေတက်အိုး landslot ပြသွားပြီစီးသူတို့ပြန်တည်သွားတယ်ဗျာဆရာသမား Vala ဝင်ကောက်တာနော်ပြန်တော့မထွက်လာနိုင်ဘူးတက်ရှင်လေးရဲ့နဲ့ဒီဘက်မှာတော့ခါလီဒိုနီတို့3နှစ်သွားလဲအားလုံး final slot ကတော့ creation ဖို့ပဲတုံးလိုက်တာလားလွဲသွားလား stand လုံးပြန်ဝင်လာနေအကိုင်း heavy spin ကလောက်ထောက်လျှောက်ပစ်တာနဲ့တော့တော်တော်ကြီးနာနေပြီနဲ့ before ပြီးရဲ့ tough with flag နဲ့ drive သုံးသွားရဲဆိုမှကလောက်မဝင်းအောင်နေချာရှိနေသေးတယ်ဗျဟုတ်ပြီးလိုက်တော့လို့မင်းတို့ကြောက်ကြတယ်ငါမြန်မာပွဲကြည့်နေပြီ
စိတ်ကဆိုးလာပြီဒါတို့မြန်ဆန်မဆော့ဘူးနော်ဒီပွဲတွေပဲကြည်နေရတယ်ငါတို့မြန်မာပွဲကိုမကြည့်ရအောင်မြန်မာပွဲဒီပွဲပြီးရင်ဆော့ရပါမယ်ဆိုနေမှာအပြီးနိုင်တော့ဘူးဆော့နေတာနော်မှာတပွဲကိုမိနစ်20လောက်ဆော့အဲ့ညင်အဲ့လို့ရတဲ့ပွဲကိုနောက်ဘက်က6000ပဲကျန်တော့တယ်အဲ့ဒါနဲ့ကိုကကမ်းပတ်မယ်အဲ့ဒါပွဲကြအောင်မယ်ကဲလော်လေးလာလူအောင်မလားလော်လေးလာလူအောင်မလားမဲတပြန်ဝင်နေတာဘယ်လိုတော့မနေ့ကကာတီစီတို့လည်းကိုင်တာပဲလीအကိုင်ကကာတီစီတို့ကောင်းဟိုကောင်းဘာကောင်းလဲဒီတက်ကိုင်ရလေအကိုင်ပါအဲ့လောက်ကြီးတော့အဲ့လောက်ကြီးမေးတာကြလွန်တာပေါ့ဒီကောင်တွေက pro player ဟုတ်ရဲ့လားအဲ့လောက်ကြီးကြတော့ကဲဒီဘက်မှာတော့ all final slash heavy spin မှာညာကိုင်ထားတော့မယ် cloud blazing ကျူတာကိုကလင်နှစ်ချက်ပြစ်လိုက်တာသားရကလောက်ပြားပါတယ်ကလင်နှစ်ချက်ပြစ်လိုက်တာဟမ်ဟုတ်တယ်ဟာနော် pravan နှစ်ချက်ပြစ်လိုက်တယ်ရောက်နေကလင်နှစ်ချက်ထုလိုက်တယ်ကလောက်ဖျားသွားပဖတ်တယ်ဟမ်စီးရပါလာပြီကလင်ကိုတော့ respect ပေးရမှာ16မိနစ် item ပြည့်နေဖတ်နှစ်ချက်ပဲပြစ်လိုက်တယ်ချက်ပင်ချုပ်ဘတ်ချက်ပြစ်နောက်ချက်ထပ်ပြစ်ကဲလောကတော့ပေါ်ကနေဝင်လာနေနေပဲဖြတ်ရှင်းတာမလားအားလို့ final slash နဲ့ပါသွားပြန်ပြီဒါတို့ပွဲမပြီးတော့ဘူးအဲ့ဒါနဲ့ချိုးရင်လည်းချိုးလိုက်တော့လေအဲ့အလေလန်းကလောက်ကဘာလုပ်နေရလဲမသိဘူးခရီးကကုန်ပြီအဲ့ဒါနဲ့လောကလည်းရှင်းပြီးသွားပြီအကိုင်း heavy spin နဲ့ဒီမှာ immortal ကြနေတဲ့ကောင်လေးဖလာမုတ်တာနဲ့တော့တဲ့တော့သေသွားနေပဲကလောက် blazing ကျူတော့ကိုဖက်လစ်ကာနဲ့အလာကြီးတော့ခွဲပေးတိုင်းနဲ့throw get the fucking throw go throw GG နီဘောနေနဲ့တော့ game 1နိုင်ရရှိခဲ့ရင်လည်းပဲရ game 2လေးတော့ဆက်လက်ကြည့်ရှုအောင်မှာဖြစ်ပါတယ်เนาะဒီပွဲပြင်ကျွန်တော်မြန်မာပွဲလေးလာတော့မှာဆိုတော့ခဏလေးတော့စောင့်ပါအောင်မယ်မိုင်းထားလိုက်ပါကဲဒါမြန်မာပွဲလာညီကတော့
ကဲလာပြီဘရိုတွိုင်းလက်လေးတွားနေလို့ပါ30ပါဟောမြန်မာပွဲမလာတော့ဘူးဒီပွဲပြီးလာမယ်ကိစ္စလုံးမြန်ဆိုင်ယူကြမင်းတို့မြန်ဆန်လေးယူလိုက်မလားမြန်ဆန်လေးယူလိုက်မလားမြန်မာကြည့်ကျင်လာပြီတဲ့အဲ့ဒါပြောတာလို့နော်ဒီကောင်ကြီးစော့တရားရှိတာမြန်ဆန်မစော့ဘူးတူးသီးနဲ့ဖြတ်ရင်လည်းဖြတ်လိုက်တော့မင်းတကယ်ဟုတ်တယ်ဘရိုပြောရင်ပြောကျင်စရာဒီကောင်ကြီးအကိုင်အတော်ကြိုက်တာဗျနော်အာကဲယူကြဟေးဘလန့်ရေးမြန်မာနှစ်ပွဲဆော့ရတော့မှာလားဟုတ်တယ် brother သူများနိုင်ငံကြီးလဲဆော့ရတယ်နှစ်ပွဲမနက်ဖြန်ဆို3ပွဲဆော့မှာဗျာတရက်တည်း3ပွဲထမင်းသွားစားရင်ပြောဟဲ့အောင်တွိုင်းလက်သွားတာလို့ဘယ်ကထမင်းစားမှာတော့ဒုက္ခပဲတွိုင်းလက်သွားတာပါဆိုဘယ်ကထမင်းသွားစားမှာတော့ဒုက္ခမိသေးဘူးလားဟာတယ်မဂိမ်းတူးစော့အောင်ပဲဂိမ်း3မသွားပါသေးနဲ့ပဲစုတောင်းမှာပဲဘရိုနော်တောင်းနဲ့ပြီးရင်ထပ်ဆိုဟုတ်တယ်မနက်ဖြန်ဆို3ပွဲဆော့ရမှာမနက်ဖြန်ဆိုလို့ရှိရင်အင်ဒိုစင်ကာပူဗီယက်နမ်3ပွဲဆော့ဘာဒါပြီးရင်မြန်မာပွဲလာမှာလားကိုဗလန်ဟုတ်တယ် brother ဒီပွဲပြီးမြန်မာပွဲလာမှာပါခင်ဗျာမြန်မာပွဲ let's go ကဲတူးသီးလေးမှန်သွားမယ်ညီကိုတို့တူးသီးလေးနဲ့ဖြတ်မလားကိုတရားတဲ့ဗလန်လမ်းခွဲလိုက်ကြလားလမ်းမခွဲပါဘူးကျွန်တော်ရမ်းချစ်တာလေးဘရိုလမ်းမခွဲပါဘူးဗျာမြန်မာစိတ်ကြီးတို့နဲ့တွေ့မှာဟုတ်တယ် brother နော်စိတ်ကြီးတို့နဲ့တွေ့မှာဗျာနောက်ပွဲနိုင်3ပွဲနိုင်တော့တက်ပြီထင်တာပဲဘရိုကျွန်တော်အခုလောတပွဲပဲနိုင်သေးရဆိုတော့3ပွဲတော့နိုင်ရမယ်ထင်တယ်3ပွဲတစ်ခါကျရင်လေ4ပွဲလောက်နိုင်နိုင်တော့ကောင်းဆုံးပါဗျာ8သိန်းနဲ့ဆော့ရတာဟာလား9သိန်းကို8သိန်းဆိုရင်ကျွန်တော်မြန်မာသိန်းဖယ်လိုက်ရင်9သိန်းရှိမယ်ဗျာ9သိန်းကို4သိန်းနိုင်3သိန်းရှုံးလို့ရတယ်ဗျာလို့ပေါ့ကဲနောက်ဒီဘက်မှာတော့ပွဲလေးရတော့စပြီလေမှာတော့ god level 2ပါညာမရပါဘူးဗျာဆရာသမား free လွတ်သွားတဲ့ပုံပဲเนาะဒီဘက်က if light ပုတ်တာနေရတော့ free 2កောင်တော့လွတ်သွားတာ god ကဲဒီဘက်မှာတော့ ribbon monster လေး security ပါညာပေါ်မှာ ruby off flame sri lanka စင်ပြေလားတူအိတ်နဲ့တော့ကြော်လိုက်တော့စိတ်ချတာအောင်ညီတို့ကြည့်ရမှာဒီနေ့2ပွဲတောင်ကြည့်ရမှာဘရိုနော်တပွဲတည်းမဟုတ်2ပွဲတောင်ကြည့်ရမှာစိတ်ကိုလျှော့တာပေါ်လိုက်မနိုင်ဘူးကြာနော်ပေါ်လန့်ရူဘီယာရဘာဖြစ်ယူဆောင်ဆိုတော့လေနော်ဖျဲတော့ခံရမှာကောင်းပါလေမနိုင်တာပဲကောင်းပါလေနော်ဒီဘက်ကယူဆောင်တာနေရလေးရတော့ဘူးကောင်းပါလေကိုရရှိတော့ဟီတော့ပါကျွန်တော်တို့ confidence ရှိတော့ကလောက်ပဲ blank cloud auto winကဲနောက်တစ်ပတ်မှာတော့ blue buff flay စားနေရလေးတော့လီယိုမော့မြင်းခေါ်ပြီးတော့လာရိုက်တဲ့ fat blood မပေးရသေးဘူးဗျတော်သေးတာပေါ့မင်းဒီဘက်ကနီပေါ်တွေသားရုပ်မလုံးနဲ့တော့မင်းတို့ game 3သွားရင်ငါမပြတော့ဘူးဗျမင်းငါစိတ်ဆိုးပြီဟောဒီဘက်က brewery တွေပါထုတ်ချတာဟိ
ဒီ web တော့ခဏနားအောင်မယ်ထင်တယ် bro သူတို့ break down စောသေးလို့အဲ့တန်းဆိုင်လည်းစမှာပြောလို့မရဘူးဒီနေ့ပွဲနည်းနည်းနောက်ကျ2-1နေများယူဆောင် Dragon Found လဲတော့ Mount ထုတ်တတယ်လေးတော့ရအောင်တော့ယူထားပေးနေပဲเนาะဒီဘက်မှာတော့ Ion Offense ရပြီ Fabulous ဟောရမရသေးဘူးရသွားပြီ Fabulous เนาะဒီဘက်မှာ Gas ဆိုးတာပါညာနဲ့အကိုင်းလေးနဲ့တော့ပြန်တော့ trade တိုင်းနဲ့ပဲ Roma တွေ 1 for 1 trade ပုံစံလေးတော့တွားထားတယ်ဗျာသုံးပတ်မှာမူရီနဲ့မထိသွားတာဟေးထိသွားရင်တော့သေလောက်တယ်ဗျာဆရာသမားကလောက်ကရုပ်သွားလုံနေအောင်မှာဘလူဒီယိုဒီပွဲ replay ပြရနော်ငါ့မြန်မာပွဲ replay မပြရင်မင်းတို့ထုဆိုင်ဒီပွဲပြီးလာမှာမဟုတ်လားမြန်မာပွဲကဘာတော့ဟာလကွေရီးယားသွားကြည့်လောက်လကွေပီးယားသွားကြည့်လိုက်အောင်မယ် fish what a fishလာမှာ bro ဒီပွဲပြီးလာမှာမင်းတို့ကအာယုံတွေလာနောက်နေပြန်ပြီကွာအဲ့လိုတွေရှောက်မပြောနဲ့တော့အဲ့လိုတွေရှောက်မပြောနဲ့ဒီပွဲပြီးလာမှာကျွန်တော်မြန်မာပွဲကကဲဒီဘက်မှာတော့ high လော်လေးမဖြစ်တော့ဘူး bro revitalize လေးဟီးနေနေပဲရော့အမှာ bro ဒီကိုကြီးသွားပေးလိုက်ပြီဗျာကြာလို့တော့ UK 2-1 ဗျာ Sri Lanka အနေနဲ့ကတော့ပြန်လာပြီ if ဖြစ်လာ if ပြောနေနဲ့ရှော့ကောင်းနေ bro ရှော့တာကဲဒီဘက်မှာတတ်ထက်ရမလားအကိုင်းလာပြီ heavy spin မရှိဘူးယူဆောင် Dragon Found ပြောင်းလီယိုမော်ရမောင်းထုတ်ပေးတိုင်းနဲ့ပတာတယ်လေးကိုလည်းနီပေါ်ပဲရောက်တော့ယူblue ball လေးပါ retry pop စားထားရင်လည်းပဲပြန်ဖတ်လိုက်မလားတတ်တယ်ဆိုတော့တတ်တယ်ရအောင်လို့လောက်ပေါအောင်သားတော့နည်းနည်းအားဆိုင်အောင်เนาะပွဲလေးပါလေးပြတ်တက်နေအောင်7မိနစ်လောက်နဲ့အမ်းပြလိုက်လी plan down လာလို့ရှိတယ် brother plan မျိုးသားကိုချပြတော့လေးเนาะဘာချပြမှာလဲ bro get heavy spin မြန်မာနှစ်ပွဲလားဟုတ်တယ် brother မြန်မာနှစ်ပွဲကိုအာကာဆိုင်နဲ့တူတူအိတ်တာလားအာကာဆိုင်နဲ့တော့တူတူမအိတ်ပါဘူး bro ကလေဒုက္ခပဲငါအာကာဆိုင်နဲ့တူတူအိတ်တာလားလုံးတာဒန်တန်တန်ဘာဘယ်နိုင်ငံမှာဆော့တာလဲစင်ကာပူမှာဆော့နေရပါ brother ပရိုဂျက်တိုင်းပြေကလောက်အောက်လမ်းလေးတော့ပြန်ရှင်းအောင်မယ်ဗျအော်တေးပြီနဲ့တူတယ်တေးတာပေါ့ကောင်းနေတေးသူများနိုင်ငံကိုအဲ့လိုအားမပြီးအားပေးရတာလေနော်ဥဒ္ဒါတော့ဖြစ်ပါတယ်ကဲဟက်ရှမ်နောက်ဆုံးတာတယ်လေးတော့ချအောင်မလားအပေါ်မှာတော့ offense ဆွဲရနေတော့စုယူပြန်ပတ်ထားရတယ်ဗျာတာဝါလိုချင်တာအောက်လန် Brody Flegger ခုံပြီးရတယ်ဗျာနော်ဒီဘက်မှာ Gogas ထိုးတာနေတော့မပြောတော့ဘူး brother လက်မဝယ်ရလားမော်ရလားတော့တို့စင်ပီအောင်လို့စင်ကူမာလာဆော့လိုက်တယ်လို့ထင်တာပဲဟိုက်လို့ကြော်သွားတယ် project အော်ဟုတ်တင်းသားချင်းနေငါလည်းအိမ်ငိုင်းဒုက္ခကဲဒီဘက်မှာတော့ Hashan heavy spin တွန်းထုတ်ပြီးတော့
နော်တာတယ်လိုချင်တာတပတ်မှလည်းနော် if လေးတော့ယူဆောင်ဖြတ်တော့ chain manipulation ပြန်6 blazing jura နဲ့တော့ hiroki 2ကောင်တာတယ်နဲ့တော့လဲတိုင်းနဲ့ပဲဒီဘက်မှာ leo molly ဖြစ်သေးရလား project တိုင်းသွားထိနေတယ် brody flick ကမရှိဘူးနော်ပြေးနေရပြီကျွန်တော်ပြေးနေရပြီ project တိုင်းသွားထိနေသေးတယ်သားတို့မစ်တာဝါပေးရပြီနဲ့တူတယ်ပေးရတာပေါ့ပြီးပါပြီ bro 2စီပါပဲဒါပြီးမြန်မာလားတဲ့ဟုတ်တယ် brother ကြီးမြန်မာပွဲပါဖလာပိုင်းနဲ့ပွဲရင်ဆော့မှာလားမှန်နေကဲသားတို့တက်မယ်အော်လန်စကန်ကျိုးပါမလားခရီးကမရှိတော့ဘူးမကျိုးတော့ဘူးအကိုင်း heavy swing ပေးလိုက်မှာမရှိဘူးရှင်းတော့ပေးလိုက်တယ်အဲ့နာမှာကဲဒီဘက်မှာလီယိုမော့အော်လန်စကန်ကာလို့မရတော့ပေးရင်လည်းပေးလိုက်တော့လဲမှာလဲစကန်တာဝတ်တလုံးထက်လာချိုးပေးတိုင်းနဲ့ပဲအော်လန်လေးတော့ ruby ပြန်ကာရတယ်တော့နော်ကြာတာဝါလေးတော့ကာလိုက်နိုင်နေတယ်မှာ manipulation တွေမှာပေးတာဗျာတာဝါမပေးချင်လို့ retreat တွေပါပေါက်ဘာမှတော့တဲတယ် blazing jura နဲ့တော့ if ပြတ်သွားရင်လည်းကော့ကန်ဆိုတော့ flicker နဲ့ထိုးတာအေးဒီဘက်မှာ brody လည်း flicker ခုံတာမြန်လို့နော် 1 for 1 trade ပုံစံလေးတွေဖြစ်သွားရင်လည်းပဲလမ်း second လေးကတော့ယူပြီဗျာနော်ကဲပြီးရင်တော့ လော်လေးလောက်ပေါ့နော် easy ပါပဲကဲဒီဘက်မှာတော့လော်စလှုပ်ထားပြီးအကိုင်းခေါင်းခောက်ခံနိုင်တယ်ပဲတိုးလာပြီးအကိုင်းမဖြစ်တော့ဘူးဘာမှတော့ retribution ဟာတော့ပေးလိုက်ရသေးတယ်လို့ retreat ရအောင်မပေါ့ဘူးဆရာသမားကလည်းအချင်းကြာတော့မယ်ဒါနဲ့လောအောက်လန်းနေတက်လာရင်လည်းတခါလေးဖြတ်ရှင်းပေါ်လန်းလေလန်းခရီးရသွားရှင်းအောင်ပဲဗျာမဆရာသမား retreat ရအောင်မပေါ့ဘူးအာလာစုယူရ601လောရဖြတ်ရှင်းလိုက်တာနဲ့တော့ပြီးပြီဆိုပေမဲ့လောရလိုက်ရင်တော့ပူကောင်းသွားမှာလေစုယူနဲ့လီယိုမကြားရမှာနောက်က3000ကျော်ဟာ3500ချစ်အကျန်းကြီးအဲ့ဒါကြီးရ manipulation crop digital ပြန်သုံးတိုင်းနဲ့ second tower အကုန်လုံးတော့ရလိုက်တယ်တိုင်း mega leap လေး try ကြည့်အောင်မလားတက်ကြည့်မလားလီယိုမမရှိတဲ့ time လေးအော်1နဲ့တွဲပေါက်သွားတာလီယိုမကောင်းနိုင်ရဖလာပင်းကကြည့်နေပြီဖလာပင်းမြန်မာကျွန်တော်ထမင်းတော့စားအောင်မယ်လေပြီးမင်းတို့ကတမျိုးပြီးထမင်းစားအောင်မယ်လေထမင်းလေးပါလေးစားမယ်ပွဲကြည့်မယ်မပွဲပြီးရင်ရေချိုးမယ်ချိုးပြီးရင်နောက်တော့ဝက်ထပ်ပြပြင်းနေလာပြီတောက်တဲ့ကိုစီလည်းမရှိဘူးဟုတ်တယ် brother ပြင်းကိုစီရှင်းတော့ကိုစီကမှပြင်းတဲ့တချင်းဆိုပြသေးတယ်နော်ပြင်းတဲ့ချင်းဆိုပြသေးတယ်ပြင်းတဲ့ wall cut ချင်းနောက်18 player တော့
ကဲ second လော်လေးတော့ဒီဘက်မှာ second 20ပါလီယိုမောနဲ့စုကြတယ်မှာနောက်က4400အဲ့ဒါ2ကွက်စာလောက်ပြရတယ်ဘရို2ကွက်ထိုင်းမှာဘယ်နှစ်နာရီလဲတဲ့တနာရီ35ပါဘရိုမြန်မာနိုင်ငံမှာဆိုရင်တော့တနာရီ5မိနစ်ပေါ့ကဲဒီဘက်မှာဟိအောင်ယူဆောင် Dragon Form ကြီးပေးလိုက်တယ်ဒါကြီးလော့ဘတ်တွေကဆိုင်အောင်ပါလေနော်လီယိုမောလည်းမြင်တော့ခေါ်ဒီဘက်မှာအကားနဲ့ heavy spin တော့မရှိဘူးဗျဆိုတော့လော်လေးပဲလောက်သားစုယူဘယ်လျှောက်သွားတယ်မင်းတပွဲလုံးနဲ့ဖမ်းပြီးပြီတော်ရုံပဲကောင်းတယ်နော်လောင်းပါလော်လွယ်လွယ်နဲ့ပြီးမှာမဟုတ်ဘူးရင်ချမလားဒီဘက်မှာစုယူ blade star winston တော့စိုးစီပါပိုင်းချလိုက်တခါလေးတန်းရှော့သွားတယ်ဘရိုလေမမြင်ခေါ်ရပြီလောရပြီဗျာပါဘာရခွီနေပြီဘရိုဘာရခွီ on နေပြီဘရိုနော်အဆိုင်ကနေတောင်းတနေရလေးများဖြစ်နေမလားနော်ဟုတ်ကဲ့တက်မယ်ဟေးသားတို့တက်မယ်အကိုင်းဘာဝင်လောက်တာတော့အကိုင်းဖြစ်ရလားI'm often to my heavy spin ရဘာလို့လဲပလိုက်တာတော့အကိုင်းမင်းကြောက်လန့်အားနေနေဗျာဆရာသမားheavy spin မရှိတော့ဘရိုရီကဒီမှာဝင်းအောင်နေချလေးတပါလာပြီနော် god ပတ်စုယူอ่ะနော်မီတိုရာတော့မင်း801ဗျာကဲဒီမှာတော့ god ယူဆောင် dragon form လဲမှာ mega လေးတလန်းအောက်မှာတလန်း mega 2လန်းစားလို့ရတိုင်းနဲ့ဒီမှာ petrify မှာည3မလားယူဆောင် tension နေတော့လိုက်တော့တောင်းတိုင်းနဲ့ပဲ high low မမာနိုင်ဘူးဖြစ်နေတာတိုက်တက်လိုက်ဘူးလို့နော်often ပါသွားပြီ god ကန်ဆိုးတာတန်းပြသွားပြီ manipulation ခင်မင်းတိုင်းဒီမှာယူဆောင်ဖြတ်ပေးအောင်မလားဘာမှမရှိတော့ဘူးခရီးတွေလည်းဝင်လာပြီဆိုတဲ့နောက်မှာတလုံးလေးပဲပြေးရလိုက်မလား4ယောက်ချလို့တော့ရနေတော့မယ်ဆိုပေမဲ့စိတ်လျှော့သွားပြန်ပတ်သွားပြန်ပြီလို့ဒီကောင်းနေစိတ်ကဆိုးလာပြီကဲ Gogas တွေပါချိုးတာဝါလေး mega 3လန်း UI နဲ့ပဲရပြီပြေးလို့ရပြီပြေးဒီမပေါက်တာ Cloud Blazing Jura Every spin 3ပြန်ပတ်ဝိုင်းနေပဲဒါလော်လေးပဲဆောင်းလိုက်တော့အချိန်ကြီးပူကြတယ်မင်းတို့အမှစုယူက shut down ကြီးပေးလိုက်ပြီတို့လားပြောနေတာကိုပြေးရရှိရမပြေးဘူး sorry shut down ကြီးတွားပေးလိုက်တာပါတဲ့เนาะ901နီကို6000မကျန်တော့လည်းရောပြိုင်းနေလို့ကြီးနေပြိုင်းတာတော့ဗျာဟိုမှာခုနပွဲကို4ရက်စတိုက်ပြမှာဒီနေ့ကဒါ3ရက်မြောက်နေ့စဉ်းစားကြည့်တော့ပြီးတူလာပြီဒီမှမရှိစုမရှိတဲ့အတိုင်းလေးပြန်တော့လာပြီနော်စုပြန်တော့လာပြီ Ruby position လေးကောင်းနေနော် Mega 3လမ်းဆိုတော့ lane pressure တော့ပြီးမှာပဲဘရိုနော်ဘာပြော lane pressure ပြီးဒီပေါ်ဒီပွဲတော့ရှုံးကြအကြောင်းတော့မရှိတော့ပါဘူးဘောဝါမှာ heavy spin ပေးရပြန်ပြီလို့ဒီအကားမင်း heavy spin ကကလောက်ဘာလို့တာတော့ blazing jura လည်းအဖြတ်ခံထားရရင်းနဲ့ပဲကလောက်ကမဖြစ်တော့ဘူးနဲ့တူတယ် retreat ဆော့ပေါက်လိုက်တယ်ဆိုတဲ့နောက်မှာတော့စုယူ Leo မော့ပါတက် hero ကေးပါယူဝိုင်းနောက်မှာလည်းယူသွားတော့တော့brody လေးပါရဝိုင်းနဲ့ပဲ GG WB ကဲမြန်မာပွဲလာပြီညီကိုတို့နော်ဟာ break time တော့ယူအောင်မယ်ထင်တယ်နော်ကဲ manipulation လေးနဲ့ကာပေးအောင်မလားတန်သေးသွားတာ shut down ကြာဝိုင်းနဲ့နီပေါ်2စီဆိုတဲ့ရလာနဲ့တော့အနိုင်ရရှိခဲ့ပြီပဲဖြစ်ပါတယ်ကဲမြန်မာပွဲလာတော့မယ်ညီကိုတို့ရေနော်ကျွန်တော်လူစုထားရတော့ဖိလစ်ပိန်းနဲ့မြန်မာပွဲလာတော့မယ်ဗျာကဲကျွန်တော်ခဏနေပြန်လာခဲ့မယ်နော်မြန်မာပွဲမစခင်လေးပြန်လာခဲ့ပါမယ်
ကဲလာပြီညီကိုတို့လာပြီကဲကျွန်တော် liquid နဲ့ကြောင်းရမယ်ပွဲ like a share လို့ပါအောင်ကျွန်တော်တော့ပြန် share လောက်အောင်မယ် bro နော်ကဲလာပြီညီကိုတို့ခဏလေးတော့ကျွန်တော်ဒီမှာနည်းလောက်ချရှိရလေးခဏလောက်လောက်အောင်ပွဲရတော့မစသေးဘူးကျွန်တော်ဒီဘက်မှာနည်း clear ဘာညာပြောင်းအောင်ပါဆိုတော့ခဏလေးစောင့်အောင်မယ်နော် Philippines Philippines versus မြန်မာပွဲလာပါပြီနော်ကဲအားလုံးပဲ like share လေးလုပ်ပါကျွန်တော်ဒီမှာပြန် share ပေးထားရနော် bro ဟိုလည်းစင်ပြင်းတော့ share သွားပြီပါ Philippines Philippinesကဲ let's go အားလုံးပဲလမလေးနေပါယူမာကြီးဖေမာကြီးလမလေးတယောက်ချက်လောက်နေသွားခဲ့ပြီပါအောင်ညဟိုလိုလေးတော့အင်းကြီးက 希望咱们年纪能年吧。 包了nhà mà cả nhìn cả 对，不用这个。 vô đi rồi今年是。 nhiều bao là cái nhà đi vào nhà rồi không thấy một cách mà xin kèm nữa được đấy này thì xin anh cả tí mà phải tiếp nhận lần đầu này okay let's go all man no ready về là nhiều rồi ready về là let's go cái châu mày cái mày mà lên đi mày nói không chú mà gì phê mà gì nó mày mà lên đi mày nghe video vào đây let's go châu mày là mày nó không ai đâu này đi à mày nói hoàn diệm này giờ cho không xỉu là chú ra emဖြစ်တယ်လမ်းကိုတက်ညင်လို့တဲ့ let's go မှာဖြစ်ပြီး liquid ကိုအားပေးရကောင်နေမရှက်ဘူးလားမေးလိုက်တော့ bro မေးလိုက်တော့ let's go သွားမယ်ဟောဒီဘက်မှာကတ်လိုက်အောင်ပါ sorry မေးပါကြာအဆင်ပြေပါတယ်ဟုတ်တယ်ကြာလေးတောင်း ခဏလေးတော့ညီကိုတို့
အားမှာတိတ်မကတ်ချင်ဘူးဖြစ်နေအင်းမှာပဲကတ်လိုက်ပါတော့ကျွန်တော်နော်ကဲမြန်မာလန်လေးမှန်သွားပြီညီကိုတို့မြန်မာလန်လေးမှန်သွားပြီလက်မလေးနေသွားပေးပါအောင်တယောက်ချက်လောက်လက်မလေးတယောက်ချက်လောက်တိုင်း let's go let's go let's go ပွဲစားရမယ်ညီကိုတို့အော် sorry အတန်ပိတ်ထားတာ sorry တော့ကျွန်တော်ခုနပြောနေတာဘာလဲဆိုတော့ဖိလစ်ပင်းကိုရှုံးရင်ရှုံးလို့ရသေးတယ်ဒါပေမဲ့ရှုံးသွားမယ်ဆိုရင်တော့မှနော်ဥစားတော့ဖြစ်မှတော့ရမယ်ဘရိုနော်ဟိုလိုသူမသားကိုမသားလေးစော့ပြီးတော့ရှုံးသွားတာမျိုးလေးပဲမြင်နေတယ်ဗျာနော်ကဲဘရိုရောဘယ်လိုထင်လဲနော် let's go သွားမယ်ဘရိုတို့ကဲကျွန်တော်မြန်မာအေးကဲအားလုံးပဲစောင့်မျှော်နေကြတဲ့ကျွန်တော်မြန်မာအသင်း versus ဖိလစ်ပင်းတို့ရဲ့ best of 3 series game 1လေးပဲဖြစ်ပါတယ်เนาะကျွန်တော်မြန်မာအသင်းအနေနဲ့တော့ဒီဘက်မှာ 4BS တွေကျွန်တော်ဂျူဆောင်တွေခါလီတွေတော့ဘန်တိုင်းနေပဲတစ်ဖက်မှာတော့ကျွန်တော် FIA တွေ fan တွေဘန်တိုင်းတွေအပိုင်းလေးတော့ရှိမယ်ဗျာဆိုတော့ရာတပ်ဘန်ning လေးကတော့ liquid ဘက်ကတော့ trap ဘန်အောင်ပဲနေချာဘာစီယာဘာညာပွင့်နေသေးတယ်ဇူရှင်းပွင့်နေသေးတယ်ကလောက်ပွင့်နေသေးတယ်ပတ်ကွီလိုတောင်ပွင့်နေသေးတယ်ဘရိုเนาะပတ်ကွီလိုတော့နည်းနည်းတော့ဥသာဖြစ်နေတယ်เนาะကဲဆိုတော့ဟိုကဘာလောက်တာတော့ကင်မရာရှိမှာဟမ်တတီနဲ့ပဲဘရိုဥသာမပါဘူးကဲတော့မပါဘူးဘရိုเนาะကဲဇူရှင်းလေးပဲဘန်းသွားတယ်ဆိုတော့ first pick ဘာယူမလဲပကွီလိုလေးယူလိုက်မလားတာပကွီလိုဒါပဲအဲ့လိုဖြစ်နေရမှာဟောဖိလစ်ပင်းလန်မန်းနဲ့ကောင်မင်းဘန်းမိတာเนาะမင်းဘန်းအားချောင်းနေတယ်နော်ပကွေရို first pay စမ်းဖို့မပေးရတဲ့အပိုင်းလေးတော့တော်တော်သဘောကျကျင်စရာပါပဲနော်ဖိလစ်ပင်းနေနေတော့ဒီဘက်မှာနှစ်ကောင်ထုတ်ရမယ်အနေဒါတခုမအားလုံးနဲ့အကိုင်းဒီကောင်တွေအဲ့အကိုင်းကမနေ့ကတည်းကကိုင်းနေတာလို့မပြင်းသေးဘူးလားမသိဘူးနော်အကိုင်းအားလို့တဲ့တန်းယူသွားတာဘရိုရေနော်အဲ့တော့ငါတို့ Fredwin အားလို့ပြန်ယူမဲ့အပိုင်းကတော့ဥစားဖြစ်သွားပြီliquid ကကောင်နေစားတော့တော်တော်လောက်တာဗျာနော်စားတော့တော်တော်လောက်လာတာလူကကောင်နေစာတော်လောက်လာတာပဲဘရိုတို့နော်အကိုင်းအားလို့တဲ့ကဲ cloud Fredwin လား cloud ဘာစီယာကြိုက်တယ်ဘရိုနော် Fredwin တက်ဆိုင်ဘာစီယာလေးကတော့ပိုကောင်းတယ်အကိုင်းနဲ့ချဖို့တော့ကတော့နော်မစိုးဘူးဘရိုတို့ဝဲညီလေးအားပေးနေပါလေတဲ့ကျေးဇူးအများကြီးတင်ပါတယ်ကိုရဲမင်းထွန်းရင်နော်စေပဲဆိုတော့လက်မလေးနေသွားပြီပါနော်လက်မလေးနေသွားပြီပါကွန်မန့်မှာလည်းမြန်မာလန်လေးမှန်သွားပြီလို့ရပါတယ်ဟဲ့အောင်လန်ကကြာသွားပြန်ပြီလို့ကိုတိတ်မကတ်ချင်ဘူးရဲ့
ပေါ် option ကြပါတနာမရှိပါကဲတော့ဒီဘက်မှာတော့ curry ရွေးချယ်တိုင်းနဲ့ပဲเนาะဒီဘက်ကကျွန်တော် Teddy ကတော့ curry ကင်ပါဗျာเนาะဆိုတော့အဲ့တခုတော့ကြည့်ရမယ်ဒီဘက်မှာတော့ 4 banning less banning တွေထပ် ban မယ်နေတာမှာ haircut ကတော့ ban နေကျွန်တော်ဂျူလေးပဲကင်တာနဲ့ဒီကောင်လေး haircut က ban တာဗျာเนาะဥစားမာတွေက M7 မှာ M7 လားဟုတ်တယ် M7 မှာတွေကเนาะဟိုနဲ့လုံးဝမပေးဘူး haircut blink haircut ကိုပေါက်ကတ်လို့မရကားလို့ပေါက်ကတ်လို့မရတော့လို့เนาะကဲဆိုတော့ကျွန်တော်ဒီဘက်မှာတော့ JP ချောင်းနေပါပြီးတော့ဘန်းမိရတယ်ဗောနော်ချောင်းဘန်းနေကောင်းနေကောင်းဒါမှမဟုတ်ဥစားလွတ်သေးရင်တော့ဘလို့ခလီယာတွေလွတ်နေသေးတယ်ဒါမှမဟုတ်ကိုင်းတော့မကိုင်းလာဘူးထင်တာပဲเนาะ JP ကမေတီတာဘာညာဘန်းမလားဘလို့ဒီဘက်မေတီတာနည်းနည်းပြဿနာတက်နိုင်တာဘလို့ထင်လဲเนาะလောက်ပါကျွန်တော်ညီကိုတွေလည်းမရှိဘူးဆိုတော့เนาะကျွန်တော်စကားပြောရမှာဘလို့ပဲရှိတာ comment လေးမှတ်မအောင် sorry နော်ဘယ် hero ban သင်းတယ်လို့ထင်လဲဘရိုနော် JP ရဲ့မေဒီတာဘာညာ ban မလားမေဒီတာအကိုင်းအားလို့ဆိုရင်တော့တော်တော်တောင်းသွားမှာနော်ကျွန်တော်တော့မေဒီတာ ban စီခြင်းတယ်ကျွန်တော်တော့မေဒီတာ ban စီခြင်းတယ်နော်တခြားအဲ့လို Roma တွေဘာတွေထက်ဆိုင်ခလီယာဘာညာပေးချပလိုက်ခလီယာခလီယာ ban လိုက်တာနော်ကျွန်တော်တော့ခလီယာဥစားဖြစ်မယ်ထင်တာဂေါ်တန်းယူသွားပြီဟေးအဲ့ဂေါ်ကန်ဆာလို့ငါအဲ့ဂေါ်ကိုငါတော်တော်အာရုံနောက်နေပြီနော်အဲ့ဂေါ်ငါတော်တော်အာရုံနောက်နေပြီနော်ခေါ်ဘန်းဒီဘက်မှာတော့ဘာပြန်ယူမလဲတိုက်မဲတီတာဖြတ်ယူလိုက်မလားမဲတီတာဘလင်းမဲတီတာဘလင်းမဲတီတာကြီးကြတော့လေနော်ဘလင်းလို့အဲ့လို powerful ဖြစ်တဲ့ player ကိုအဲ့လိုကောင်တွေပေးလိုက်နည်းနည်းလေး performance ပြတ်သွားမလားတခြားကောင်ဘာရှိသေးလဲခါလီမာဆယ်အုပ်တယ်မာဆယ်ကြံသေးတယ်ကောင်းတယ် nice one မာဆယ်လီလီယာနော် draft လေးကတော့မစိုးဘူးဘရိုတော်တော်ကောင်းတယ်ဟိုဘက်ဂျူလေးပဲဂျန်ဂလာတွေကိုကျွေးလို့ရမယ်အလဲမှာလဲအဲ့ဂေါ့လီလီယာဘုံလျှော်ဝင်းနဲ့ early pressure ပေးလို့ရမှာဘရိုဒီကောင်နေအဲ့အလဲမှာမေဒီတာပစ်လို့ရှိရင်ထုပြီနော်ထုပြီအဲ့မေဒီတာပင့်ထုပြီပြောနေတဲ့ဟာကိုပစ်ရဲတယ်ဟလားထုပြီနော်အဲ့အလဲမှာဂေါ့ကိုခရီပေးမစားနဲ့ early တွေကကြုံလုံးဝ pressure ပေးပြီးဆော့နော်ဘာစီယာကိုဂျန်ဂယ်တွေဘာတွေကတော့ cloud တွေဘာတွေကကူပေးသွားလိုက်မယ်အဆင်ပြေတယ်ပြဿနာမရှိဘူးနော်အဲ့အလဲမှာဂေါ့ကိုရှယ်ဇုံးထားလိုက်ရင်ရပြီကဲအားလုံးပဲเนาะလက်မလေးနေပါပါเนาะမြန်မာလန်လေးလည်းမန်းငယ်ပြလို့ရပါတယ်เนาะလက်မလေးတယောက်ချက်လောက်လက်မလေးတယောက်ချက်လောက်နှိပ်သွားပြီးခဲ့ပါအောင် let's go ဟလာ let's go เนาะကျွန်တော်ပြောတဲ့ plan လေးအောင်မြင်သွားလို့ရှိရင်တော့အားလေးတော်တော်ဆင်ပြေသွားမှာဘလို့เนาะဒီဘက်က Sanford တောင်ဖြစ်တယ် Sanji ကိုလုံးဝလော့ချပြီးတော့ကျုံမိလိုက်ကျွန်တော်ဒီဘက်မှာနေမယ်ကျွန်တော်မြန်မာပလီယာတွေကဒီဘက်မှာဆိုတော့เนาะကင်မရာကိုဟိုဘက်မရွှေ့တော့ဒီဘက်မှာထားလိုက်เนาะလက်မလေးနှိပ်မယ်မြန်မာလန်လေးမှန်မယ်ညီကိုတို့မြန်မာနိုင်စတာ900 plan okay ကျေးဇူးပါ brother let's go เนาะကဲမင်းမကျွေးရမှာဒီဘက်မှာမေတီတာနဲ့ဆိုတော့เนาะမေတီတာကိုတော့နည်းနည်း pressure ပေးလို့ရတယ်ဗျကဲတော့ဒီဘက်မှာတော့ပွဲလေးရတော့စတင်လာရင်းနဲ့ပဲเนาะဂိုးလိမ့်နေရတော့ဒီအတိုင်းပဲဂျန်ဂယ်ကတော့ကူစားပေးမှာဒီဘက်မှာလေးထုံနီး၎င်းပဲပေါ့เนาะကိုဒီစားပေးမာဆေကတော့ဘက်ကကြည့်ထားရင်းနဲ့ပဲတိုက်မာဆယ်အလဲမှာနေပြီးတော့ဂေါ့ကို pressure ပေးရမှာတော့ကြည်လီလီယာအခုတောက်လျှောက်ဂေါ့ကို pressure ပေးနေပြီလိမ့်ပေးမစားနဲ့ဂေါ့ကိုလိမ့်ပေးမစားနဲ့ဒါပေမဲ့မာဆယ်ကဟိုဘက်မှာဂျန်ဂယ်သွားကြည့်နေတော့ဒီမှာခရီးကပေးစားနေရတယ်အဲ့လိုမဟုတ်ဘူးလေတွေ့လားဂေါ့ကိုခရီးတွေပေးစားနေတကောင်တော့လွတ်သွားတယ်ဂေါ့ကမလွတ်ဘူး3ကောင်လုံးရတယ်ဟာတိုက်အဲ့လိုမဟုတ်ဘူးလေဘာစီယာ rolling မေဒီတာလေးကိုပဲတိုင်မလားဒီဘက်မှာလီလီယာဘုံရှော့ဝင်းနဲ့အဲ့မှာဂေါ့ကိုရှေ့မတက်အောင်လို့လှုပ်ထားမှာလှုပ်စမ်းမှာမနေ့ကကမ်ဘောဒီးယားတွေဆော့သွားတာခမာတွေဆော့သွားတာကြည်လာအောင်နော်လုံးဝလှုပ်တင်အောင်လှုပ်ရဲတင်းလှုပ်ပြီးဆော့တာ come on ကဲကျွန်တော် channel လိမ့်နေရတော့စင်ပြေရပေါ့နော်ကလောင်းနဲ့ carry easy လေးပဲရှင်ဟဲအပေါ်မှာလဲပတ်ကွီတို့အားတော့ဖျဲကျင်တော့ပတ်ကွီတို့ကဖျဲလို့ရတယ်ရင်းကတော့ပတ်ကွီတို့ကတော့ဒါမှ Sanford ကိုင်တာလောက်ကတော့ကိုင်တတ်ပါတယ်ကဲဒီဘက်မှာတော့မေဒီတာ fishing ဘာညာ light တော့ scout ပေးတာတော့မယ်ဘာစီယာအနေနဲ့တော့ rubber ကတော့အခုမှပဲစမ်းဂုတ်တီးအနေနဲ့တော့သူဒီဘက်မှာ heavy spin ဘာညာလေးတော့ပါလာတော့မဲ့အနေထားဗျာနော်တုတ်အဲ့ဂေါ့ထုပါမှာတုတ်ထားတိုက်တော့နော်အဲ့ဂေါ့တွေမြင်ကိုဖာမာရနေတာလို့ကဲအကိုင်းရှိရနော်ဒါကြီးအကိုင်းရှိရနော်ရှင်တီးတာတော့တီးတယ်ဒီဘက်မှာမာဆယ်ဘက်ကလေးလည်းရှိရဆိုတော့နော်ပြဿနာတော့မရှိဘူးဗျမပြီးနဲ့ချက်နဲ့ဝင်တို့ယူသွားသေးတယ်ဟေးဟော level ကပါလာတော့မှာ Sanford
ရပြီ Sanford level ရသွားပြီ bro ခဏလေးတာတယ်လေးတော့ကြည့်ရမယ်ဒီတာတယ်ရေးကြည့်တယ်ဒါတို့ first တာတယ်ရေးကြည့်တယ်ဒီဘက်ကအကိုင်းနေဆိုတော့တာတယ်ကတော့နည်းနည်းလေးတော့ခတ်မယ်ဆိုပေမဲ့နော် hero key တွေပါပြီပဲ try မလားကဲတာတယ်3 to 1အခါအားလုံး final slash heavy spin လွဲသွားပြီနော်တိုက်ကျွေးလို့ရပြီနော်ကျွေးလို့ရပြီနော်တိုက်မသိနေဘူးရတယ် retriever ပေါက်ဒါပဲပတ်ကွေတို့ထိုးတာနဲ့တော့အကိုင်းတန်းသေးဝိုင်းနဲ့ dog out strike တွေအောက်မှာတော့ double key ရင်းနဲ့တူပဲလိုက်ထိုးသားကြီးဖလပင်းကြီးလိုက်ထိုးအော်ဖလက်ကာနဲ့ထိုးခြင်းထိုးလို့ရသေးတယ်ဟေးစိတ်ကိုရှော့တာတယ်လေးပဲလှုပ်လိုက်တော့ဒီလိုကေနှစ်ကောင် first တာတယ်နဲ့သားတို့ဒါပဲအလားအင်ထိုကတော့လှသွားပြီလို့ပဲပြောရမှာပဲထုနေပြီကိုသေးခုကနိုးတိုင်းအောင်ကွက်တီပဲနေမှာပဲကိုသေးတန်တိုးတယ်ခဏကြောင်ချက်လိုက်မရကွက်တီပဲဒီမှာကိုသေးဖလာပင်းတွေကိုထုနေပြီနော်ဂုတ်ကြီးတို့နော်ကျွေးနေပြီဗျာလဲကိုသေးဖြဲ့လာလို့တော့မမင်းနဲ့တော့နော်ဒါပုံလေးတစ်ပုံပဲပို့တာအဲ့လေးပဲကြည့်လိုက်တော့လားကဲနော်ဒီဘက်မှာတော့ပတ်ကွေတို့တောက်လျှောက်လိုက်ထိုးတာနဲ့တော့ကျွန်တော်နော်တော်တော်ကြီးတော့အားလီအင်ဆိုမိုက်ခဲ့တယ်လို့ပဲပြောရမှာဂေါ်လေးပါရလိုက်တော့ပိုကောင်းသွားမှာတိုင်းထက်လို့နော်ကိုကတော့ရတယ်ပြဿနာမရှိဘူး hero နှစ်ကောင် first starter ရတာနဲ့တော့နောက် 1.1k နော်နောက်1000လောက်တော့အသာသီးနဲ့တော့စတော့စော်ထားပြီဗျာနော်မစိုးဘူးဗျာနော်မင်းနော်အဲ့လိုဖြစ်နေရမှာသားကြီးတို့လုံရဲကန်ရဲထုရဲထောင်းရဲဒီကောင်နေမားွားတော့ final slash နဲ့ heavy spin နဲ့တစ်ခွက်မားွားအဲ့မှားွားတဲ့အကွက်ကိုအကောင်းဆုံးသုံးချပြီးပြန်ထုသွားတာဒီဘက်မှာ god position ကျုံနေပြီဆိုပေမဲ့ guidance win လေးနဲ့တော့ပြန်တော့ခေါ်သွားသေးတယ်ဗျာကဲအောက်မှာကရီကောင်လေးဖလက်ကခုံသွားတာနော်လွတ်ပြီးလွတ်ပြီးလိုက်ရတယ် rolling တိုက်တာလေးထိရင်တော့တေလောက်တယ်ဆိုပေမဲ့ကရီရဲ့ဖလက်ကခုံသွားတာဖလက်ကခုံတာမြန်လို့ sorry ကဲနော်ဒီဘက်မှာတော့ second တက်တယ်လီတော့ထပ်တော့ချိအောင်မယ်ဗောနော်တက်တယ်ပတယ်လီနည်းနည်းလေးတော့စောင့်အောင်မယ်အနေချာပေါ်မှာတော့ပတ်ကွေတော့အားတော်လေးကိုတော့နည်းနည်းလေးခန်းကြည့်မလား Sanford လေးကိုနော် Sanford rolling ကကုံသွားပြီ rolling လေးတိုက်လို့ရရင်တော့မစိုးဘူး decisive လေးကွက်လောက်နေနော်ဘာမှမဲတီတာအောက်လန်ဘက်ကပါညာသွားပြန်ပေး carry flag ကမရှိတဲ့ time ကလောက်ကတော့စင်ပြေတယ်ဘရိုနော်ဒီမွန်တာပါလာတော့မယ်ဒီမွန်တာပါလာတဲ့ time နဲ့ဆိုလို့ရှိရင်တော့ကျွေးလို့ရပြီနော် second တက်တယ်ကဲရောနဲ့မဟုတ်ဘူးနော်ဒါကြီးကဲရောမဟုတ်ဘူးတက်ဒီပဲအဲ့ဒါဆိုအေးစီမရမို့ချလို့ရပါတယ်မနေ့ကမ်ဘောဒီးယားတော့နိုင်အောင်ဆော့သွားသေးရပဲပြာကမ်ဘောဒီးယားတော့နိုင်အောင်ဆော့သွားတာဟာလားဘာလို့မနိုင်ရမှာလဲเนาะဒီကောင်ကြီးဘာမို့လို့လဲเนาะကဲဒီဘက်မှာမဲသီတာ fishing တွေပါတော့ light တော့ကြည်ထားတော့မဲဘာစီယာ rolling လေးနဲ့တော့ light တော့ရှာနေပြီတွေ့သွားမလား stand တော့ဝင်သွားတယ်ဆိုပေမဲ့မဲသီတာကြီးဖြစ်နေတာเนาะမာကုန်ပြီဟေးစိတ်ကလေးကိုရှော့တော့မာကုန်ပြီဟေးစိတ်ကိုရှော့တာ reset ချလိုက်ပြဿနာမရှိဘူးလားအချိန်ကြီးအများကြီးရှိသေးတယ်တာနေတာရုပ်သွားမလုံးနဲ့နော်ခုန position တော်တော်အောင့်နေတာဘက်ကွေတို့ flag ပေးလိုက်ရတယ်ဗျအလဲမှာတော့ creep တွေပါပြန်ရှင်းလီလီယာဘုံ shot ဝေးလေးနဲ့တာတယ်လေးတော့ပြန်လာဖို့တော့လိုအပ်နေသေးတယ်ဗျဒီဘက်မှာလည်းမာဆယ်ဂိုးရန်အော်ဝါပါညာရှိနေသေးတဲ့နေတာတစ်ခုမှာကဲဆိုင်ကြီးအောင်မလားကလောက်ကွာနဲ့ကရီးယာအောက်မှာပဲ fan ပေါ့နော်ဒီဘက်မှာ rolling ဖြတ်တိုင်းမဲသီတာဘာလုပ်နေရလဲတခါတည်းဖြတ်မလားအော် cycle လေး eagle နဲ့တော့ပတ်ပြီးတော့ပြေးဝိုင်းနေပဲအားလုံး final slot တွေအောက်မှာဟန်ဖြစ်ရလားဖြစ်တာတော့ဖြစ်သေးတယ်ခေါ်ရှီယာစပယ်မထွက်လာဘူး bro ခေါ်ထွက်လာရင်နည်းနည်းလေးဖြတ်ပေးမဲ့ကောင်လိုတယ်နော် heavy spin သုံးပြီးတော့ပေါက်တော့မှာ re အိုးအကိုင်းမရောက်တော့ယူဝိုင်းနေပဲတာတယ်ပေးလိုက်ရတာနဲ့ကတော့ကျွန်တော် hero key ပါညာတော့ဆက်တော့မဖြစ်ခဲ့ဘူးပေါ့နော်တိုင်ဘတ်လိုက်တော့အော်ဟောနှစ်မှာတော့3မွားရော heavy spin တော့မသုံးပါဘူးလို့အေးလို့မ smash နဲ့ပေါက်သွားတာ scale 2နဲ့ကဲဒီဘက်မှာ rubber တွေပါလာတိုက်ချင်နေတာများလား marcel bucket လေးတော့ရှိထားနေပဲအော်အကိုင်းနဲ့ကြတော့သွားလူစားလို့မရဘူး retriever လည်းမရှိဘူးဆိုတော့ rubber ပါပေးလိုက်ရပြီကဲတာနေတဲ့နောက်1000ကတော့ eBay နဲ့တော့ Philippines ဘက်ကိုတော့ပြန်ထည့်ပေးနေရတဲ့အနေထားလေးတော့မြင်နေရတယ်ပေါ့နော် Marcel bucket လေးလည်းရှိတာဆိုတော့ outland ဆန်ကြီးကတော့ AC တော့ fan win တော့ရနေတော့မယ်ဘာလို့မချနိုင်လေတိုင်းချရမလို့လीဆန်ကြီးချဖို့မဟုတ်ဘူး AC fan win ရအောင်လို့ဒီဘက်မှာလာခန်းတော်မှာစပယ်မရှိတဲ့ time နဲ့ပေါ်လမ်းမှာတော့ဘာစီယာ spray ခင်းနေဆိုပေမဲ့ flicker ရလိုက်တယ်ဒါလေးကတော့မစိုးဘူးကဲဒီဘက်မှာတော့ heavy spin ကတ်သွားပြီဒါပေမဲ့ damage ကလောက်ရလား damage ကတော့လောက် final slash ရှိသေးတယ်ပြက်ပြီထင်တယ်အော်ပြက်တယ်ဒါလို့နော်တာဝါနဲ့ hero key ဂျန်ဂလာနဲ့တော့ trade လိုက်ရတဲ့အပိုင်းလေးတော့ရှိမယ်ပေါ့နော်လကားကြီးသေးသွားတာတော့မဟုတ်ပါဘူးနော်ဒီဘက်မှာတာဝါလေးလုံးပြင်ရခဲ့တာဆိုတော့လေမစိုးဘူးပဲပြောရမှာပဲနော်အစိုးရအကောင်ဟန်လည်းအဲ့အတွက် sacrifice လိုက်ရဆိုတော့ရဖြစ်တင်ပါတယ်
အချိန်တိုင်းလဲဒီဘက်ကဘာစီယာကရှီရှောင်ဖြစ်သွားပြီးတော့ပကွီရိုတွေကလောက်တွေလီလီယာတွေကဒမ်းမဲ့ပေးမှာဆိုတော့ဗောနော်ဆိုတော့အရင်သေးလို့တော့မကောင်းပျော့သွားနိုင်တဲ့ပိုင်းလေးတော့ရှိမယ်ဗောနော်ဒီဘက်မှာလီလီယာဘုံရှော့ဝင်းနေတော့ doubt shot pressure ပေးတာဆိုပေမဲ့ဂိုင်းနဲ့ဝင်းလေးနဲ့တော့နော်ကျွန်တော်စန်ဂျီလေးကိုတော့ပြန်ခေါ်သွားတဲ့အပိုင်းလေးတော့ရှိမယ်ဗျကဲနောက်ဒီဘက်မှာအကိုင်းယူထားတဲ့ position ကတော်တော်ကောင်းနေဒါပေမဲ့ပကွီရိုကတော့အိုင်နာကိုတော့သတိတော့ထားမယ်လို့တော့ထင်နေဗျနော်ဒီဘက်မှာလိမ့်လာဖြတ်မှာနော်အားလုံးအကိုင်းရှိတယ်ဒီဘက်မှာကိုတဲ့ hour 3 meter နဲ့ပဲဂိုင်းနဲ့ဝင်းစစ်ဆိုင်ကလေးဤကပတ်ပြေးလွတ်သေးလားဒါပဲတကောင်ရလဲတကောင်ပဲဟဲ့လားဟိုဘက်မှာတာတယ်လုံနေပြီတာတယ်ပေးပြီးတော့အောက်လန်တာဝါပဲယူလိုက်မလားဒီဘက်မှာ ghost gas တွေပါထိုးပြီးတော့ဖိုးချသွားရဆိုတော့လေတာတယ်ကတော့ပေးရမှာဘာဖြစ်ဟီရိုကီတကောင်ရလိုက်တယ်တာဝါတစ်လုံးထပ်ရလိုက်တာဆိုတော့မစိုးဘူးဗျာเนาะဒီဘက်မှာ blue bat လေးကတော့မစားနေတော့ဟမ်မလို့ review လည်းမရှိဘူးလားကိုဘက်ကိုစားအမှအများကြီးပဲစားရရတယ်ပကွေရောလည်းအပေါ်မှာစပိတ်ရနေတယ်လို့အောက်မှာလည်းကလောက်ကအစင်ပြေတယ်ပဲပြောရမှာတတင်နှစ်ခါပေးရတာလွဲရင်ပေါ့လေကလောက်နောက်က9400ကရီနဲ့900กว่าတယ်ပကွေတို့4900 600กว่าတယ်အားလုံးနဲ့ဂျန်ဂလာဂျားထဲမှာတော့နည်းနည်းလေးပြက်တယ်ပေါ့နော်ဥစား900လောက်ပြက်တယ်လီလီယာလည်းတာတယ်မာဆေကတော့နည်းနည်းလေးနေနေပေါ့နော်နောက်ကတော့ fair ဖြစ်နေတော့မှာပဲအခုချိန်ကြီးကတော့ဗျာကျွန်တော်တတဲရီဖီးမှာတော့လော့ဘတယ်လီတွေများဆိုင်နေသေးလားဒီဘက်မှာလူပါလာဝပြန်ပြီရီပေါပလိုက်ရီကောမှာပြန်တိုင်းအဲ့လိုတွေမလုံနေအဲ့လိုတွေမလုံနေသားကြီးတို့အဲ့လိုတွေမလုံနေဂိမ်းကို focus နော်အဲ့ဒါကြီးလုံရမယ့်ချိန်ကြီးမဟုတ်ဘူးကဲပေါ်လန်တာဝါလေးတော့လာကာပေးဦးမလားဒီဘက်မှာအောက်လန်မှာစက္ကန့်တာဝါတွေပါချိုးနေပြီစန်ကြီးစိတ်ကိုလျှော့တော့နော်ဂေါနဲ့အားလို့လာပြန်ကာရတဲ့အပိုင်းလေးတော့ရှိနေသေးနေပဲကျွန်တော်ပြောနေတာလည်းအဲ့ဒါပဲဗျာသိရမလား liquid ကိုရှုံးလို့မရဘူးရတယ်ရှုံးလို့ရတယ်ဒါပေမဲ့အဲ့လိုအပြတ်သက်ကြီးမရှုံးနဲ့ဒီလိုလေးသိရမလားထိန်းစော်ထားနိုင်ကိုတော်တော်ကောင်းတာကဲတော့ timing လေးတော့စောင့်နေတော့မယ်စိတ်ကလေးကိုရှော့တာစိတ်ကိုတီတီငြိမ်ငြိမ်ထားရီပေါက်သွားတယ်ဗျာနော်ကျွန်တော်ဟန်ရလိုက်ပါတယ်အေးစေးဟိုမှာပကွီရိုခန့်ပြီဆိုပေမဲ့မလုံရဲဘူးဒီဘက်မှာမာဆယ်ရှိလို့ဗျာနော် golden hour ဘာညာနဲ့ဆိုလို့ရှိရင်ရတယ်ကဲအကန်ရှောက်သွားနေတာလေးတော့ကျွန်တော်မာဆယ် information လေးလမ်းပေးတိုင်းနဲ့ပဲပေါ့ပါပဲ bro ပေါ့ပါပဲစန်ဂျီဖန်ဝင်းရနေတဲ့ရွေးရတော့အဆင်ပြေတယ်ပဲပြောရမှာလဲလမ်းပါညရှင်းလော့10 second ပကွီရိုပေါ်လန်းနေပါလိရှင်းလော့ရှိပြန်လာမလားဒါမှမဟုတ်အပေါ်လန်းပဲ pressure ပေးထားမလားပေါ့နော်ဒီဘက်မှာကရီရှိတယ်တိုင်ရှိတယ်နော်မက်ဒီယာရှိတယ်နော်ဒီကောင်တွေကလည်း respect ပေးတယ်နော် respect ပေးတယ်ပကွီရို respect ပေးတယ်ဟိုလိုကြီးမလုပ်ရဲဘူးဒီလားပကွီရိုအရင် tension မပေးရဲဘူး respect ကတော့ရှိရမှာကဲဒီဘက်မှာတော့ကျွန်တော်ရဲ့မျိုးမြင့်တစ်ဖြင့်လဲ 𝐚𝐧𝐤 နော်003 assistant 3កောင်လေးနဲ့ဆင်ပြေတယ်ဗျာ cloud project တိုင်းတွေသွားစားနေပြန်ပြီစိတ်ကို short down တိုင်းတို့နော်အဲ့ဒီ project တိုင်းတွေကငါတည်းထွာမှာရနေပြီလို့နော်ရှေ့ကခမာနဲ့ပွဲတွေက project တိုင်းလေးတော့နည်းနည်းရှောင်ဆော့ပြီးလောကတော့ထွက်ပြီးဆိုပေမဲ့เนาะတစ်ဖက်ကလည်းအကိုင်းနေဆိုတော့ကျွန်တော်မြန်မာအသင်းဘက်ကလောဖို့မယ်ဆိုရင်တော့စဉ်းစားမှာဘတ်တယ်ပဲရင်ဆိုင်မလားကဲအကိုင်းတစ်ကောင်ရှေ့တိုးလာပြီဟိုကမှာကရီကတော့เนาะမက်ဒီတာဘက်ကလီနဲ့တော့ရှီပေးတိုင်းနဲ့ပဲလေလန်းမအားလို့လာပြီเนาะတာကြီးလာပြီเนาะကျွန်တော်ဖိုးချပလိုက်တော့ကိုရာဟိုနဲ့ review ရှင်ဟဲကောင်းလိုက်တဲ့ review ဒီဘက်မှာ god gas တွေထိုးတာနေနဲ့တော့ပြန်ပတ်တိုင်းနဲ့ပဲတစ်ကောင်လောက်ပေးလိုက်ရတာပြဿနာမရှိဘူးလောရလိုက်ပြီအော်all of finals လက်2 man power နဲ့ပဲ cloud 11 ကျူးတဲ့နောက်မှာဖြန်မိတာတဲ့နောက်ဟီရိုကီရအောင်မလားအော်ပြန်တော့မထွေးလိုက်အောင်ပတ်ကွီတို့ jet တွေနဲ့တော့ဝင်ထိုး knockout strike ပေးပြန်ပတ်ဖို့တော့သိနေပြီဆိုတဲ့နေတာတခုမှာလောတော့ရလိုက်တယ်ဆိုပေမဲ့ဟီရိုကီနှစ်ကောင်ဒီဘက်ကအားလုံးက finals လက်ကို flicker နဲ့ရိုက်သွားတာကဲမီတာဝါလေးတော့ကာရတော့မဲဆိုပေမဲ့နော်လောကတော့အောက်မှာသွားဖြတ်ရှင်းခံမယ်နေထားဗျအာလာဟန်ရီတီကောင်းတယ်ဘလို့နော်အကိုင်းကအချိန်မီတော့ဒီကောင်ရီတီလာပေါက်သေးတာလောကတော့ဖြတ်ရှင်းခံပြီမတန်တော့ဘူးအော်ယုံကြီးနော်မစိုးဘလို့နော် liquid ကိုဒီလိုရှင်းဆော့နိုင်တာမစိုးဘူးပဲပြောရမှာတက်နေတာဟေးဒီကောင်เนี่ยတက်နေတာ final slam နဲ့ Dallas Roy နဲ့เนาะမှာဘာစီကပြတ်တယ်ဘလို့เนาะကလောက်လဲလာဖျန်းပြီးတာပဲ flicker ခုံတာတည့်တဲ့အတိုင်းပဲဒီချိန်ကကလောက် item အရင်ရသေးတဲ့အတိုင်းမဟုတ်3ခွက်တောင်မပါသေးဘူးဆိုတော့เนาะနည်းနည်းလေးတော့ fan အောင်ပဲဗျာစန်ဂျီနေနဲ့လဲเนาะဒီဘက်မှာကဲလော်လီနဲ့ကတော့ second tower တလုံးအပေါ်မှာတော့ရလိုက်တယ်ဆိုတော့ကျန်တဲ့အလေလန်း first tower တွေ second tower လေးနည်းနည်းလေး light try ကြည့်အောင်မလားနောက်ကတော့အခုချိန်ဒီ even ပဲဗျအစီတိုင်းဒီပွဲအများကြီး win နေပဲ9-50ပဲ bro 9-50ပဲ
ဘာစီက rolling make a fast hour လာယူတာ final slide နဲ့က golden hour ထဲမှာ3កောင်လောက်ဖြတ်ထည့်ပြီးတိုင်းနဲ့ပဲခိုင်းလာပြီပြန်ပတ်လိုက်မလားရတယ်လိုချင်တဲ့ mid tower ရလိုက်ပြီပြန်ပတ် second law လေးပဲစောင့် easy shot သွားယူ easy shot ไอတန်3ကွက်ပါလာပြီเนาะ4ကွက်မြောက်သူ winter crown သွားတာเนาะ damage လေးနည်းနည်းထပ်ထည့်ရမယ်ထင်တာပဲကျွန်တော်ထင်တော့ကဲဒီဘက်မှာတော့ဘာကြီး rolling နဲ့အကိုင်းတော့ဖြတ်တော့တိုက် golden hour ဘာညာကူတောင်းလဲနေသေးတာဆိုတော့လေမြန်မာလိုပဲလိုက်ချမလား heavy spin 4နေတာ heavy spin 4နေတာနောက်ဆုံးဂုံကြီး all of final 3 man ပူလာနေကြရင်ဒီဘက်မှာမာဆက်ဂေါထိုးတာလေးကိုလည်းကြည့်ပေးပါဦးဗတ်တရားတော့ဆက်ဆိုင်ဖို့တော့ဖြစ်တော့ဦးဆိုပေမဲ့သူတို့လိုချင်နေတဲ့အကိုင်း heavy spin တော့ရလိုက်တယ်ဒါပေမဲ့ heavy spin ကဒီချိန်ပေးလိုက်လေဘာမှတော့ပြဿနာမရှိဘူးသူတို့လောကြရင်ပြန်ရသွားမှာနော်အဲ့တခုတော့ရှိတယ်ဗျအခက်မသိဟီရိုဂီတွေပါပေးရရင်ပြဿနာပူတောက်သွားမှာအဲ့ goal လေနည်းနည်းကြည့်မှလို့ရမယ် goal ကဂိုင်းဆိုတာ plane တွေ free hit တွေထိုးခွင့်ရနေတာပြီးတော့ carry ရှိသေးတယ်ကျွန်တော်တို့မှာလည်းကလောက်ပါဆိုတစ်ဖက်မှာလည်း carry ရှိတယ်ကလောက်ကတော့ winter crown သွားထားတယ် carry ကတော့ win on nature သွားထားတယ်ပေါ့နော် item ကွာဟာချက်လေးကတော့မြင်လာရတယ်ဗျနောက်တစ်ပတ်မှာ second law လေးရပဲ second 20လောက်ပဲလူတော့နေတာတစ်ခုမှာ lock battle လေးတော့ထက်ကြည့်ရဖို့ရှိအောင်မယ်ဗျဟီရိုကြီးရမ်းမပုံနော်ဒါလေမပေါ့ easy ပဲစောင့်နေကြခြေလုံးကချေးနေဟုတ်ပါကဲဒီဘက်မှာတော့ Rebel Monster ဖင်းနဲ့ပေါက်စားမှာလေကောင်တော်တက်နေတာလေကောင်တော်တက်နေတာကဲအောက်လန်းနေပါရှင်ပကွီတိုတော့အပေါ်လန်းပဲပြီးထားမလားဒါပေမဲ့အဲ့မဲတီတာကြီးနဲ့ကရီကိုလိန်ရှင်းခိုင်းတဲ့အပိုင်းကတော့ကျွန်တော်ပကွီတိုက lane pressure ပေးမရဘူးဖြစ်နေတယ်တတိထားမှာဘရိုအဲ့နှစ်ကောင်ပေါင်းတန်ตีလောက်တယ်နှစ်ကောင်ပေါင်းတန်ตีလောက်တယ်မတော်သေးတာပေါ့နော်လွယ်နဲ့တော့ตีမှာတော့မဟုတ်ပါဘူးရင်းကနော် flicker လည်းရှိတယ်ဗျကဲလော်လေးတော့ဒီဘက်မှာစားတော့ 4 line နဲ့ဗဟန်ရှေ့ဆုံးမှာတော့ဦးဆောင်နေတိုင်းလော်လူမပေါက်နဲ့နော်အရင်ချပလိုက်ကိုနဲ့ hour ထဲမှာတော့အကိုင်းကိုပြစ်ထည့်ထားပြီးတော့ lock 4သွားတယ်နေတာတကူမဟန် ready ကြပေါက်ဒီဘက်မှာ heavy spin နဲ့2 man ကတ်ထားတာ blessing ကျူရဖြန်းပေးထားတယ်ဆိုတော့ညာလေအကိုင်းလေးကိုရင်ရလိုက်မလားအကိုင်းလေးကိုရင်ရလိုက်မလားစစ်တန်းတွေတောက်လျှောက်တွေကိုဝင်လာတာ carry ဖလီကာရီနဲ့ပခုံပြစ်နေနေဘယ်တော့မှဝင်းအောင်နေကြဖွင့်ပတ်ကွီလိုပါပြေးနေရတဲ့နောက်ဟီရိုကီတွေကတော့ဒီတက်ပုံပြီးပေးရဖို့တော့ရှီဝိုင်းနဲ့ပဲ2 for 5 trade လော်တော့ရခဲ့တယ်ဆိုရင်မဲ့ဒီဘက်ကကရီပြစ်တာမနာပြင်းနေတာလို့ချဘကေးတင်းဝိုင်းအောက်ပါဖြစ်သွားတာရောင်းလောရခဲ့ပဲမဲ့ဝိုင်းအောက်ပါဖြစ်သွားတာအန်ခံပြီးနေတူတယ်ဟိုအန်လို့တော့မရဘူးမေကာတော့ပေးရပြီထင်တယ်အန်လို့တော့မရအောင်အဲ့လိုမရဘူးဆိုတော့ကျွန်တော် log minion weight တဝေးထွက်လာအောင်ပါဆိုမေဂါတလန်းတော့ပြီးရမှာမာဆယ်လည်းပြန်ထွက်တော့မှာဆိုတော့ golden hour တွေ sorry ဘိုင်းလေတိုင်းဟို mouse ကဟာပေါ်နေလို့ cruiser ပေါ်နေလို့ကဲလော်လေးကတော့ဟိုဘက်မှာအသက်ရှင်လေးရတော့ရှိနေသေးတယ်နည်းနည်းလေးပြန်တက်ကြည့်အောင်မလားမေဂါတလန်းပေးရတာနဲ့တောက်ထက်လော့အပေါ်မှာသွားပေါ်တော့မှာနော်ကဲ gas တွေထိုးလော့တော့အသေးတိုင်းဖြတ်ရှင်းနေနေပဲမြင်ရတော့လော့ရှင်းခံရတယ်အာလာလော့ဖူတာကောင်းနေ heavy spin ကတ်တာကိုလည်း blessing ကျူနဲ့ဖျန်းနေဆိုပေမဲ့နော်မှာဥသာရင် short ဝါတာမာဆေရင် short ဝါတာကောင်းတော့ကွာအကောင်းကြီးရတယ် curry free hair ကွာ curry free hair အကုန်ပြစ်တာဟေးဘတ်မျိုးမြင့်မှာ short ဝါတာall of final slant နဲ့နော် curry ပြစ်တာနဲ့ကောင်းနေတအားတက်နေတာလို့တအားတက်နေတာကဲပကွီတို့ကတော့အောက်လန်းကြောင်းပြီးမှရတော့မယ်ဘရိုနော်အောက်လန်းမယ်ကပေးလိုက်ရတာဆိုတော့ဒီသိင်းကြတော့လေနိုင်မှုကတော်တော်ခက်တာဟိအစိုးရလည်းမင်းပြောသလိုပဲအစိုးဆုံးအချိန်နေရှုံးရင်တော့မှပဲရမ်းပြတ်သက်ကြီးမရှုံးတာတော်သေးတော့ရှုံးရင်တော့မှအဲ့လိုရုပ်ပြက်ဆင်းပြကြီးမဟုတ်တာနဲ့နေမယ်ခံစားလို့ရပါတယ်เนาะဒါသူချက်ကိုချလေးမြင်ရတယ်ဗျာเนาะကဲအလေလန်မီတာဝါလေးတော့ကာလာတော့မယ်ကာတီစီဒီကောင်လူပါလာဝနေတာဒီကောင်လူပါလာဝနေတာရုပ်သွားမလုံးနဲ့တော့ပြောနေတာတော်သေးတာဘောရောင်ကြီးမင်း project တိုင်းနဲ့မှာ heavy spin ကတ်ခံရရင်တက်ကြီးသေအောင်မှာအနေရများတယ်ညီကိုအဲ့လိုမလုပ်ပါနဲ့တားလို့ရရင်တထိတ်နည်းနဲ့ကြည်နေရပါတယ်ဆိုနေမှာကရီးဖြစ်မှာ item ပြည့်သွားပြီကလောက်လည်းပြည့်သွားပြီဆိုပေမဲ့ကရီးကနည်းနည်းလေးပို့ပြီးတော့ power ပို့ထွက်နေလားလို့ဒီဘက်ကသူ့ကြည်ပေးမဲ့ကောင်တွေရောပြစ်ခွင့်ပေးမဲ့တော့ဖန်တီးပေးမဲ့အကိုင်းအားလုံးတွေကြောင့်လည်းပါတော့ပါတယ်
နော်ကလောက်ကတော့မြန်မာလိုပဲဖြတ်ရမှာကဲဒီဘက်မှာတော့ blink လောကတော့ပေါ်မှာထွက်မှာပတ်ကွေတော့အောက်လန်းနေပါပြီးတော့ကြောင်းထားပေးတော့မဲပေါ့နော်ဒီဘက်မှာအားလုံး second tower လာကာလောကတော့ကြောင်းမှာ တော့တပေါက်ပဲခုနလိုအကိုင်းအောင်ထိန်းပြီးတော့သိရမလားသားကြီး လောကရနေလို့နော်ဦးဒီလောကရနေလို့လောပေးရရင်တော့မလွယ်ဘူးရနေလို့ပေးလိုက်ရင်ရှုံနေတော့ကြာပြီပလန်ဟုတ်တယ်အဲ့ဒါပြောတာလောကရနေလို့ဘရိုလောကရနေလို့ပတ်ကွေတို့မေတီတာနဲ့ကွာပါဝိုင်းပါဝါပြီအိမ်ပြန်လိုက်တာပဲကောင်းပါတယ်အန်ရီများလို့ပါနော်ကဲလော်လေးတော့ကျွန်တော်မြန်မာအသင်းစဖို့တော့မလားဟာမကရီမေဒီတာနဲ့မေဒီတာစိုက်ကန်လီအီကပတ်ပြီးတော့ကရီကိုခေါ်လိုက်ပေတော့တယ်ပတ်ကွေတို့ကသေမယ်ထင်တာပဲငါထင်တော့ကရီးပြင်မနှစ်ချက်မှပြန်မှာမဟုတ်ဒါပေမဲ့ပတ်ကွေတို့ knockout strike တွေ flicker jab တွေရှိတော့ရတယ်ကရီးပြစ်အားတော်တော်များနေဟေးနော်တယောက်တည်းမဟုတ်ဘူးနော်ရင်းတီတော်တီပါတယ်ရင်းတီတယ်ဒီကောင်မဟုတ်အဲ့လိုပြေးတက်လာတယ်ကောင်တွေကြောက်သွားပြီဆိုရင်နာမမေတီတာရလိုက်ပြီဒီဘက်မှာတကောင်နဲ့ဖြစ်နေတဲ့ကရီးလေးမဝိုင်းဝန်းပြီးတော့ဆုံးမဝါဘူးလို့ရှိနေနေကရီးပြစ်တာနာတယ်သားယူဟောတကောင်ပြန်ပေးလိုက်ရတယ်ဟေးရိုမာနကောင်141တက်နေတာအဲ့ကဲဒီဆိုတော့ဂရန်အာဝါလေးထဲမှာချုပ်ထားလိုက်ရမစိုးသေးလားဂရန်အာဝါလေးနည်းနည်းလေးချုပ်ရတာခက်တယ်လေဒါအဲ့စပယ်ကတည်းကမလားခက်တယ်အော်လာဟောင်းကြီးအဲ့နှစ်ကောင်ရလိုက်လို့ကတော့နော်အော်လော်ဖိုင်နယ်စ်လည်းနဲ့ပါသွားပြီဂေါ်ဂတ်ထိုးတာနဲ့တော့ immortal ကောက်တော့ဝယ်ဖလက်ကခုံးမလားအော်ကတ်တာကြီးကောင်းလိုက်တာ3ယောက်4ယောက်ဖြစ်သွားပြီနည်းနည်းလေးလိုက်ချပေးအောင်မလားဒီဘက်မှာကလောက်တော့ကြံနေတော့မယ်ဒီဘက်မှာလည်းကရီကြံနေသေးတယ်ကရီ immortal ပြောင်းဆွတ်ထားတာဗျာဒီဘက်မှာကလောက်ဗဒယ်မဲတော့အင်းမီလေးနဲ့တော့ခြုံနေတော့ရောက်လာရင်လည်းပဲတာကြီးသတိထောင်းတော့အားလို့ကြီးနော်ပြီးမှလီယာဘုံရှော့ဝေးနေတော့လောလူဖို့တော့ကျိုးသားဘာစီယာစပရေးခင်းတာမရှိတော့ဘူးအားလို့ဝင်လာပြီ finals လက်ရအားလို့တော့အရင်ပြစ်ချနေနေပဲအားလို့ပြန်ထွက်သွားသေးတယ်မေဒီတာမရှိတဲ့အချိန်နည်းနည်းလေးတိုးကြကြည့်အောင်မလားမေဒီတာပြန်လာနေပြီမရတော့ပေးလိုက်တော့ပြေးတော့လို့မပေးဘူး Winter Crown နေနဲ့ပဲသွားခဲပြီးတော့ Blessing ယူရနေဖြန်းပြီးတော့စိတ်လျှော့လိုက်တော့စိတ်ကိုဆော့ချလိုက်တော့မေဒီတာပြန်လာဒီမှာကောက်ဆွတ်လိုက်တာဗျာဆရာသမားမင်းအလာ Winter Crown immortal ကဆွတ်ပြသွားသေးတာဆိုမလုတ်တင်တော့ဘူးစပက်ချန်ထားမှာ flicker နဲ့ပေါ့ဝင်ဖြန်းမလိုက်တာဟေးဆရာသမားအကိုင်းကြုံနေပြီ heavy spin ကြုံနေတာတကောင်နဲ့အကိုင်းမှုလို့တတ်မရတာဒီကောင် heavy spin နဲ့မနိုင်လောကငါတို့ဘက်ကရနေလို့ကူပေးလိုက်ရင်တော့တော်တော်ဖန်တာခတ်သွားပြီနေတူတယ်ဟုတ်တယ်အဓိကပေါ်လန်မယ်ကမပေးရရင်တော့အဆင်ပြေသေးတယ်လေလန်းလောက်ပေးလိုက်လို့ရတယ်သိလားပေါ်လန်မယ်ကမပေးရဘဲနဲ့ဒီလော်လေးဖြည့်ရှင်းလိုက်နိုင်ရင်တော့မစိုးလိန်ရှင်းမဲ့ကောင်ပါတယ်လီလီယာပါတယ်ကလောက်ပါတယ်ဒဖန်လို့တော့ရသေးတယ်အေးကွာဒါပဲ strike တော့ရှောင်းထားတော့မယ်ဘလင်းရန်ရှိတက်လို့မရတဲ့နေချာရတယ်ပေးလိုက်လဲပေးလိုက်အပေါ်လန်းမဲ့ကပေါ်လုံးကမပေးနဲ့ကဲဒီဘက်မှာတော့အလဲရီပါရှင်းကျွန်တော်လော်လေးကတော့ပြေးဝင်လာပြီဆိုပေမဲ့အော်ဂေါ်ဂတ်ထိုးတာနဲ့တော့ golden hour ထည့်ထားတယ်ဆိုပေမဲ့ဘာဒီကသေသွားပြီလို့ဂေါ်ထိုးတာနဲ့တော်တော်နာတာအကိုင်း heavy spin နဲ့တော့ပတ်ကွီရိုပါထည့်ကတ်သွားရင်လည်းသွားပြီ bro GG တရုံး only တယ်ပြသွားခဲ့တဲ့နောက်မှာတော့ game number 1ကျွန်တော်မြန်မာအသင်းရှုံးနေသွားခဲ့ပြီပဲဖြစ်ပါတယ်အလာကဲလက်မလေးနေပါပြီပါလက်မလေးတောက်ချက်လောက်နေခဲ့ပြီပေါ့ကဲလက်မလေးနေမယ်ဟို liquid ကြီးကကောင်းတာပါ plan တော့ဘယ်တော့မနေ့ကရှုံးတာတော့ပူဆိုးတယ်ကိုဒီနေ့တော်တော်အားဆိုင်တာအေးပေါ့ဒီကောင်လေးဖိလစ်ပင်းမင်းတော့ဒါကမ္ဘောဒီးယားနဲ့ဆော်တော့ပေါ်ပြက်တွေအောင်သိမတွေ့ရအောင်တကယ်ဆော့တာလို့ဒီကောင်လေးဘယ်လို record ထားသေးလား record ထားရင်ပေးလိုက်ရ record ပေးလိုက်ကွန်မန့်လေးဖတ်ပေးပါမယ်နော်ကျွန်တော်မြန်မာပွဲလေးတော့ရရင်ကိုနိုးနိုးချင်းလေး join လိုက်တာတော့သေးတယ်နိုးနိုးချင်း join တာတဲ့ရှုံးတာပဲမလဲဖြစ်တော့နေတူတယ်ကိုဒီဘူးစားပါမှာနော်ဟို dry လားမဟုတ် dry ကတွေ့ပြီဟိုပါလीအဲ့မိုင်ဟိုဦးသားတွေက fine နဲ့ဘယ်သွားမှာMBM မိုင်မဟုတ်ပါဘူးအတိုင်းခေါ်လိုက်လေ one dry လားဟုတ် gallery လားဘယ်ရလဲ my drive ကိုသွားလိုက် my drive မှာ file လေးရှိရယ်တင်းလို့တွေ့လား flat တဲ့ BO5 တဲ့မဟုတ်ပါ
ဒါလားမသိဘူး မနေ့ကတင်ထားတဲ့ဗီဒီယိုကြီးတော့ပြန် run မှုလို့ရ6ပုတ်လားမသိရှိလိမ့်မယ်အဲ့ဒါကို all select ပေးပြီးတော့ right click နဲ့ပြီးတော့အဲ့မှာ remove from file ဆိုပြီးတော့လုပ်လို့ရတယ်ဟိုတကယ်လို့မျက်လုံးထဲမှာရှုပ်မယ်ဆိုရင်ပြောတာပါမရှုပ်ရင်လည်းရတယ်ဘာမှမဖြစ်ဘူးဖြစ်တော့နဲ့တူတယ်ညီတို့နော်အားလို့ကြီးလေကောင်းတယ်အားလုံးလည်းတော်တော်ကောင်းတယ်အကိုင်းကတ်တာကြီးလည်းတော်တော်ကောင်းတယ်ညီကိုတို့ကြီးเนาะကျွန်တော်မြန်မာသင်းလည်းရန်ကြီးတော့ညံ့နေတာမျိုးတော့မဟုတ်ပါဘူးဘရိုသင်းမှာသူလည်းတက်နိုင်တော့ကြိုးစားပြီးတော့ဆော့သွားတာပဲအရင်မပြတ်တာပဲမလက်ငါတို့ဟိုဖြစ်ကမှာမဖြစ်နေရတဲ့အနေထားသူ့တန်ပါလာခဲ့အချိန်နေမကောင်းတော့တာကြီးထိုးမလားဒါကြီးမထိုးမလားစကားပြောနေစင်ကျင်တော့ဒါကြီးတို့လူကတိတ်စိတ်ကြည်တာမဟုတ်ဘူးမင်းတို့ဖြစ်တော့မဖြစ်တော့နဲ့တူတယ်နော်ကိုသေးရေတင်းလို့လွယ်ဦးဘရို liquid ဆိုတော့ liquid ဆိုတော့မလွယ်ဘူးမင်းတို့ဆဲဖို့ပဲတည်တယ်ဒီလား liquid လို့တင်းတယ်ဆော့နေရတာဒါတွေနော် World Champion အသင်းဆေးရမလားဆေးရဟိုနေ့မင်းတကူဆိုဆဲဘူးလောက်ပဲမရဘူးကိုသေးအဲ့ goal trauma ဖြစ်နေတာလို့ကိုမန်လေးဖက်မင်းတို့ဆဲနေတာငါအကုန်ဘန်းပြီးတော့မယ်အဲ့ကိုရှော့တော့အဲ့ကိုရှော့ရအောင်ကိုမန်ဖတ်ဒီမှာလောကိစ္စလေးရှိနေလို့ဘရိုဖတ်ပြီးအဲ့ငါဖတ်ပေးလိုက်မယ်မလားလောကိစ္စရှင်လောကိစ္စလို့ဟုတ်တယ်မနေ့ကလိုက်ဆို copyright မိတာတော့အဲ့ edit နေတာတင်ညာလုံး edit နေတာကိုပြန်ပြီးတော့မလင်းဘူးဖြစ်နေမို့နေတာဒီရှင်းစိတ်ညစ်တယ်ကိုသေးအေရောကင်ကီရောရှုံးတာလို့ပြောတာပဲဟဲ့တိတ်မှန်တော့ခေါ်မြင်တာနဲ့စိတ်ကဆိုးလာပြီအဲ့ဒါပြောတာအဲ့ခေါ်ဆိုးတယ်မဟုတ်ခေါ်ဆိုးတာထက်ဘလို့ဒီဘွဲခေါ်ကပြဿနာမဟုတ်ဘူးနော်အဲ့လိုဘတ်တဆန်ကတော်တော်ဟိုဂျူလိုက်ဒရက်နဲ့ချမယ်ပုံစံမသိသလိုစော့နေတာအဲ့လိုဖြစ်နေတာချာတွားကြည့်ပါကွာအဲ့ဆိုကြော့အဲ့ဆိုချာတွားကြည့်လိုက်လားရွာနိုင်ဝါလာဂိမ်း1ရှုံးသွားတယ် brother ကြီးဂိမ်း1ရှုံးသွားတယ်အိမ်ပြန်လာလိုက်တော့တဲ့စိတ်ကို short down bro liquid နဲ့မဟုတ်ညနေစော့မယ်ဟူတာလာအောင်နဲ့ပွဲတော့နိုင်ပါတယ် bro ရှိပေါ့နေရတဲ့ခမာသင်းရဲ့ခေါ်ပူဆိုးတာတဲ့ဟုတ်တယ်ဒီခေါ်အလောက်မဟုတ်ဘူးလို့ရမ်းမပြန့်ရပြီဟုတ်တယ် bro ဖလပင်းနဲ့ကတော့ရမ်းမပြန့်ရင်တော့ရပါပြီနော်လေးရရှိသေးတယ် bro နော်2သီးနဲ့ရှုံးနေရမှာမဟုတ်တာ AC ပေါ့1သီးပဲရှိသေးတယ်ဟလားစက်ကြည့်လို့ရသေးတယ်Day 1မို့လို့ပါကိုဒီ Day 1မို့လို့ AC ပေါ့ဗတ်ပြီးတာလည်းပါတော့အားမြန်မာနိုင်မယ်ထင်နေတော့မဲ့ကျွန်တော်လည်းထင်ပါတယ် bro မျော်လင့်ကြရရှိပါသေးတယ် AC ပေါ့တောင်းတဲ့ပွဲကတော့ကျွန်တော်မြန်မာစံတော်ချိန်9နာရီကျော်လောက်ဖြစ်မယ် bro နော်အရင်နေ့ရဆော်ဝါးတဲ့ချိန်လောက်ပဲ bro ဖေးဒီကမနေ့ကနေထင်ထိပြီးတီးနေတာဟုတ်တယ် brother ကြီးကူမကြည့်ရတယ်ကူရှုံးတယ်ဝိုင်းကြီးအကြောင်းနေလောက်ရချင်းကမာရီမရှိန်နေဘူးချနေဟုတ်တယ်ချမှာ bro အဲ့လို timing နေမှတ်ပြီးချမှာ
အိမ်ပြန်အိတ်တော့အားပေးနေဖို့ပဲလိုတာတဲ့ bro ဘာဖြစ်ဟုတ်တယ် bro နည်းနည်းအားပေးအောင်မင်းတကူဆိုအဲ့လိုဆမ်းမယ်ဆိုမယ်ကြီးရဆင်မပြေဘူးလေသိရမလားဖလပင်းကတော့တည့်ရတိုင်းပဲ bro ဖလပင်းကတော့အများကြီးသွားမြော့လင်းလို့မရဘူးဖလပင်းကတော့အများကြီးသွားမြော့လင်းလို့မရဘူးနော်ရှုံးရင်တက်လိုက်နေရှိတယ်ရှုံးရင်တက်အောင်ပါလေတက်အောင်ပါလေ bro easy ပဲရ9မိနစ်ပေးနာပလိုက်တယ်ဗျာနော်ဟိုပုံမှန်ဆိုရင်ချက်ချင်းစတာဒီပွဲတွေကိုအဲ့ဒါပြောတာဟာ bro ဖလပင်းနေအင်ဒိုရီးယားကြတော့မရဘူးလေတော်တော်ဆိုရင်ဟူပွဲအပြစ်ပြောဦးမယ်အေးအဲ့ဒါပြောတာလေဒီပွဲအပြစ်ပြောစရာမရှိဘူးဗျာဒီလောင်နဲ့ပွဲကြမှာမင်းတို့တမျိုးတစ်ဖုံပြောင်းတိတ်ပဲမရှိဘူးဒီကောင်ကြီးကဖလာဘင်းကိုတွေ့တိုင်းသာရိုက်နေလို့ရှိရင်ကျွန်တော်မြန်မာ region ကမှာဆက်လောနှစ်ခုလောက်ရနေပြီเนาะမှာ EWC မှာဖလာဘင်းတွေကတွေ့တိုင်းနိုင်နေရမယ်ဆိုရင်တော့ဒါတိုးတက်လာတယ်လို့ပဲပြောရမှာပဲလीเนาะဘာဖြစ်ဖြစ်ဟိုလိုကြီးအပြတ်သက်ရှုံးနေတာနေတာဒီလိုမျိုးတော်တော်ကြီးခံဆော့လာနိုင်တာတန်တစ်ခါဖြစ်နေလို့ပဲဖြစ်တော့မဖြစ်ပါဘူးဗျာနော် bro ဟိုဖုံးကဖြစ်တာဖြစ်မယ် bro နော်ပြန်ထွက်ပြီးတော့ပြန်ဝင်ကြည့်လိုက်ရင်လည်းရှိရတယ်အော်ပြောလိုက်တာတဲ့ထားပေးမနေနဲ့တဲ့ဟာ bro ဒါကြောင့်မို့ liquid နဲ့တော့ကျွန်တော်ဆုံးဖြတ်ပေးသားပါ bro နော်မနိုင်ဘူးဆိုရင်တော့ရတယ်ပြဿနာမရှိဘူးအရန်မပြတ်အောင်ဆော့နော်လောင်နဲ့ပွဲတော့တီးပေးလိုက်လောင်နဲ့ပွဲတော့2စီးနဲ့နိုင်မှရမယ်စိတ်ကစိုးလာပြီစိတ်မစိုးနိုင်ဘူး bro အေးဖြစ်တတ်တယ်ဖလန်တိုက်ကခိုးတောင်းနေရော့မင်းတို့စပွန်ဆာမကြော်ညာခြင်းလို့နော်ရပြီလားစပွန်ဆာအလကားကြော်ညာပေးရဖြစ်မှာဆိုဒုက္ခမင်းတို့ကတမျိုးငါအလုံးနေတဲ့ကိစ္စဘာလို့အဲ့ဒါကြီးတောက်အောင်မှာတော့ဖြစ်ရလားဖြစ်တာတော့ဖြစ်ပါသေးရဲ့ easy ပေါ့ဂိမ်းလူပြန်လာပြီတဲ့ဂုံကြီးခွာစီးတော့မှာတဲ့ဟန်ကားတဲ့
唔သိလို့တဲ့ခုမှဝင်ကြည့်ရတယ်ပွဲခုမှစမို့ game 1ပြီးသွားပြီပါလား game 1ကျွန်တော်မြန်မာအသင်းရှုံးထားတယ်ဗောနော် game 2တော့ဆက်ကြည့်ရပါမယ် game 2လေးတော့ဆက်ကြည့်ရပါမယ်ကောင်းတော့မဟုတ်သေးဘူးဟာ9မိနစ်ထပ်တိုးသွားပြီအားနေရနဲ့တူတယ်ကောင်းတော့ထပ်တိုးသွားပြန်ပြီလို့ဒါရလုံးလို့သွေးပြက်ပြက်နဲ့ပြန်လာနိုင်အောင်လားကြည့်ရမှာပေါ့ကွာမင်းတို့ကတခုဆိုအဲ့လိုပြောမယ်ဆိုတော့ရှုံးပြီထင်တယ်မင်းစော့မစော့ရသေးဘူးเนาะတပွဲပဲရှိသေးတယ်ဟလာတူးသီးနဲ့ရှုံးကမှာရှုံးတော့ဗောရှုံးလဲဘာဖြစ်လဲဟလာဖိလစ်ပင်းကိုရှုံးတာဟိုလိုကြီးမရှိဘူးကမ္ဘောဒီးယားကိုရှုံးတော့နည်းနည်းရုပ်ပေါက်တယ်ဒါပေမဲ့ကမ္ဘောဒီးယားကလည်းမှ liquid လို့အသင်းအောင်နိုင်တာဆိုတော့မင်းเนาะသိတာတယ်ဗျမင်းဆရာသမားတွေကဲကောင်းတောင်းလေးတော့ထပ်မတူးနဲ့တော့ရေးကြည့်ကြမယ်ဟေးကြည့်ကြမယ်ကဲလက်မလေးနေပါဦးအောင်ကျိုးလို့လက်မလေးเนาะလက်မလေးတယောက်ချက်တော့ပါမလည်းမကတ်လိုက်လို့နဲ့တူတယ်เนาะဒီကောင်လေးရှယ်ကျုံနေရ ਈ เนาะကြာလိုက်တာကွာဟုတ်တယ်ကိုနောင် brother နာမည်ခေါ်ပြီးလိုက်ပါပြီလန်ပြောလို့ပဲတဲ့ရာမာလေးဗန်လိုက်ရမှာတဲ့ဟိုမှာပြန်မှာကြီးရဲမှာကြီးတဲ့ဖြစ်လား am god တဲ့နေ့မြန်မာအတီးခံရမယ်ဆိုတော့ဟာမင်းဘလို့ဖိလစ်ပင်းကတော့ရှုံးလို့ရပါတယ်ဘလို့ဖိလစ်ပင်းကတော့ရှုံးလို့ရတယ်ပြဿနာမရှိဘူးဖိလစ်ပင်းကတော့ရှုံးလို့ရတယ်ဖိလစ်ပင်းကတော့ရှုံးခွင့်ရှိတယ်ဖိလစ်ပင်းကတော့ရှုံးခွင့်ရှိတယ်လီတာဘောင်းမပါလဲတဲ့လီတာတို့ပါတဲ့ပွဲမဟုတ်ဘူးလီတာတို့ပါတဲ့ပွဲဒီနှစ်ကုံလောက်မစား17လပိုင်းလောက်
တူတည်ရပါနော်အဝဲမချုံးပါနဲ့ဆူတောင်းမှာတဲ့ black new MA ဝင်မရအောင်မလားတဲ့ MA ကစိုးကြီးကဝင်မရတင်တယ် brother MA ကဝင်မရအောင် qualifier ဆော့အောင်ဟဲ့တိုက်ကောင်းတောင်းနေရဘယ်လိုဖြစ်ကုန်တာတော့တိုက်လို့ကြည်အောင်လို့အော်10မိနစ်ပါထပ်ခေါ်သွားပြီဟေးအဲ့ဒါတက်နေရလားမသိဘူးရန်ကောင်းပါတယ်ဆောင်ကောင်းတော့ဆောင်တာလားအဲ့ဒါကောင်းတော့ဆောင်တာလား ဟုတ်တယ်လို့ကောင်းတော့တိုးပြီးတိုးနေတာလို့ မျက်နှာလေးပါလေတက်လာမှာ
Hello. Yo. À. À. Đi qua đâu ấy này là à giờ là mà cao này mà bữa nay tôi chụp phép khai nào rồi mà phép hà vì cái sao ô ba ấy rồi này này အ mà ကို bữa သေး nay chụp phép Discord khai မှာတ nào န်နေဝင်နေတယ် ấy khai này mà Discord mà đang luôn đấy ya hốt là mấy cả đang ngon này làm lẹ ê mà miêu nó là giá là ကြားကိုသေးမြူးလာအောင် là giá gì là ကြားတယ်မြူးလာအောင်ရမကြားတော့
တိုင်းတွေမစသေးဘူးလားလို့မေးပေးအောင်လို့မေးပေးအောင်တိုင်းတွေမစသေးဘူးလားလို့စောင့်နေရလဲလေဘင်းတွေရှည်နေပြီစောင့်နေရတာလဲလေဘင်းတွေရှည်နေပြီနော်ဘာဖြစ်သွားအဲ့တော့ထပ်သွားလားမသိဘူးတခုခု5-5တဲ့အပြင်မှာထိုးနေကြပြီထင်တယ်စပေးလို့ရအောင်မလားစပေးလို့ရအောင်မလားကြည့်ရတော့ဒါတို့ပြန်စတော့မယ်အတိုင်းပဲဒါတို့နော်ပြန်စတော့မယ်ပုံပဲဗျကဲစပြီညီကိုတို့ရေ game 2စပြီလို့ let's go သွားကြမယ်ဗျာသွားကြမယ် let's go ကဲနော်ဒီဘက်မှာတော့ကျွန်တော်တို့မြန်မာအသင်း game 1ခဏလေးနော်ကျွန်တော် record လေးဖမ်းလိုက်အောင်ကဲကျွန်တော်ဒီဘက်မှာကျွန်တော်တို့ game 1ရှုံးနေခဲ့ပြီးတော့နောက်ကျွန်တော်မြန်မာအသင်းအနေနဲ့တော့ game 2 Philippines နဲ့ selection ပြန်အောင်ပါဖြစ်ပါတယ်ကျွန်တော် Philippines တွေကတော့ဒီပွဲ first pick first ban လေးတော့ယာတိုင်းနဲ့ပဲဒီဘက်မှာတော့ Fanny တွေ phobia တွေတော့ ban တိုင်းနဲ့ပဲเนาะဒီဘက်မှာတော့အကိုင်းထဲ့ ban လိုက်ရပြီ bro အကိုင်းတော်တော်အောင်နောက်နေတာเนาะအကိုင်းနဲ့ယူဆောင်လေးတော့ ban ပေးထားနေပဲเนาะတပ် ban นี่နှစ်ကောင်လေးတော့ထက်တော့ ban အောင်မယ်နေထားပါကဲလောက်ပေါင်းညီတို့လောက်ပေါင်း game 3လေးသွားလိုက်မလား3သင်းကို3နိုင်ငံကိုနိုင်တက်ပြီ bro 3နိုင်ငံနိုင်တက်ပြီကျွန်တော်မလေးရှားကိုနိုင်ထားတယ်ဒီနေ့လာအိုနိုင်မယ်ဖိလစ်ပင်းကိုနိုင်လိုက်တော့ဖိလစ်ပင်းတော့ထားပါလာအိုနိုင်လိုက်ရင်တော့မှမနက်ဖြန်ဆိုရင်တော့တက်ပါပြီမနက်ဖြန်ဆော့ရမယ်စင်ကာပူရယ်ဗီယက်နမ်ရယ်အင်ဒိုရယ်အဲ့3သင်းတွေကတသင်းကိုနိုင်လိုက်ရင်တက်ပြီမြန်မာအစ်စေးပါเนาะကဲဒီဘက်မှာတော့ဇူရှင်းဘန်မီတိုင်းနဲ့ပဲနောက်တစ်ဘန်လေးတကောင်မြန်မာအသင်းဘာဘန်အောင်မလဲထပ်တော့ကြည့်ရပါမယ်အတန်ကြားရတယ်လို့ bro အတန်ကြားရတယ်ဟေးနင်တို့ငါ့ကိုဂျင်းမထဲနဲ့ငါမသိဘူးဆိုပြီးတော့နော်ငါဒီမှာမိုင်းတွားကြည့်လောက်မတန်မကြားဘူးပြောနေရှစ်ဟုတ်ရလားမသိဘူးကွာဒီကောင်းနေဂျင်းငါ့ကိုကွာတငယ်ညစားလေးဆိုပြီးတော့ကွာ
ငယ်ညာစားလေးဆိုပြီးတော့ကြားပါတယ်ဟာမင်းတို့ကလည်းငါ့ကိုအဲ့လိုဂျင်းမထဲနဲ့လीကွာတယောက်တည်းပြနေရပါတယ်ဆိုနေမှာโอเคဒီဘက်မှာတော့မဲသီယာတွေပါဘန်နိုင်နဲ့ပဲ first pick ကိုတော့ fear ပေးလိုက်ရပြီနောက်မှာတော့ဘာစီယာနဲ့ကလောက်လေးပဲယူလိုက်မလားgoal ယူမလားဒါ goal ယူရင်လည်းယူလိုက်တော့ကွာအဲ့ goal အောင်နောက်နေပြီအဲ့ goal အောင်နောက်နေယူမလားကိုင်စီ goal လိုက်မလားကိုင်စီပတ်ကွီရိုတဲ့เนาะကဲရင်းပတ်ကွီရိုလေးပဲရင်းပတ်ကွီရိုလေးပဲရွေးချယ်တိုင်းနဲ့ goal တွေပါတော့ရွေးချယ်သွားတဲ့ဘိုင်းလေးတော့ရှိအောင်မလားဒီဘက်မှာတော့ Fredwin နဲ့ Curry ယူလာဟိပြစ်တော့မှာဒီကောင်လေး Curry ပဲမကြားတဲ့ကောင်လေးဘမ်းပြီကွာကြားတယ်အောင်နောက်တယ်မကြားရင်ဘမ်းပြီမကြားဘူးပြောတဲ့ကောင်လေးဘမ်းပြီကွာကြားတယ်ကဲတော့ဒီဘက်မှာတော့တပ်ပစ်လေးကျွန်တော်မြန်မာအသင်းရှုံနေရတယ်ကြားတယ်မင်းတို့ကတမျိုးကဲဂိမ်း3သွားမယ်ညီကိုတို့နော်ကျွန်တော်ဒီဘက်မှာတော့စန်ဂျီကိုတော့ကလောက်ပဲထွက်တော့ပေးတိုင်းနဲ့ဂေါတွေပါတွေတော့4 pit လောက်မှပဲယူမလားဗောနော်4 pit လောက်မှပဲဂေါတွေပါတွေယူမလားကဲဒီဘက်မှာတော့4 banning ဒီဘက်ကလိုအပ်နေသေးတဲ့ကျွန်တော်ဟိုးသားတွေဘန်းလို့ရမယ်မေးတွေဘန်းလို့ရအောင်မယ်ရုံမာတွေဘန်းလို့ရအောင်မယ်ရဖလာမင်းလည်းဘန်းနဲ့ကောင်ဘန်းအေးဒီဖြစ်ရလားပေးနေဖြစ်တော့မဖြစ်တော့ဘူးနဲ့တူတယ်နော်ဒီဘာမဖြစ်တာနော်ဝမ်ကြီးဟိုဥသာတော့ခတ်မှာဒီရဲ့နော်လက်ကွက်ကတော့ခတ်တယ်ခတ်တယ်လက်ကွက်ကတော့ခတ်တယ်ဒီပေါ်မဟုတ်အေးသေးပါ3သင်းတိုင်တက်ပြီမလားဂျပန်ဟုတ်တယ်ကိုစီပဲပြောင်းနေတာတော့ကိုစီပဲပြောင်းနေတာကိုသေးကမှ H သွားပြီဟိုမှာစီပလင်းတော့ယူသွားကြားတာပဲအော်လို့လားအဲ့လိုသွားတာတော့ပါစီပလင်းယူပြီး H သွားပြီရဲ့ဘလန်ပဲတယောက်တည်းပြနေတာတွေ့ဟုတ်တယ်ဘလန်တယောက်တည်းပြနေတာဒီရောပွဲမပြဘူးလားဘိုက်တယ်ပွဲပြဘူးလားပြတော့ဘူးဟာဘယ်လိုဖြစ်တာလဲလောင်နဲ့ပွဲမပြဘူးလားအလုပ်ပြီးသွားပြီဟောရန်ကောက်ပါလေနော်အဲ့ဒါဆိုရင်တော့ကိုမပြုတ်ကြီးကလည်းမရှိဘူးလို့ပုံမှန်ဆိုပြုတ်ကြီးကလာသေးတယ်ဟေးအခုပြုတ်ကြီးပါမင်းအေးကြီးပြတ်နေပြီထင်တယ်ငါတင်တော့ဒီလားအဲ့လိုကြီးညသူတို့ဥသာဘာညာကြားတာပဲဟုတ်မဟုတ်နော်ဟုတ်မဟုတ်တော့မသိဘူးညသွားဟဲ့နေရတယ်ဟုတ်ပါဗျာရတာနှုတ်ဆက်တာအေး thank you မှာတယောက်တည်းဆက်ဟဲလာအောင်မေးဒီမှာအန်ကြိတ်နေရတာလို့ liquid ရှုံနေရကြတယ်အောက်ကောင်နေဆဲနေရကောင်နေတမျိုးမင်း liquid ကြတော့လည်းမလွယ်ဘူးလေ तू မတင်ကိုမတင်စော့နိုင်တာတော့ကျေးဇူးတင်ရမှာဟုတ်တယ်နော် liquid ကကြတော့မလွယ်ပါဘူး liquid ကြမလွယ်ဘူးလေ liquid ကြမလွယ်ဘူးလေကဲဒီဘက်မှာခေါ်တော့ယူပြီးဗျာမင်းမရှက်တော့ဘူးငါတို့ခေါ်တန်းယူတာကြီးနော်ခေါ်တော့တန်းယူတာကဲဒီဘက်ကစန်ဂျီအတွက်မေလေးတကောင်လောက်တော့ထပ်တော့ရွေးချယ်အောင်မယ်အနေချာရိုမာနဲ့မေ JB ဘာကင်လောက်လဲဘရို JB ဟီရိုကကုန်ဘန်းလာတာနော်မဲသီယာတွေရောချောင်းတွေရောခါလီတွေရောဘာကြောင်ဟီရာဒီပွဲလုံးမလုပ်ဘူးဟီရာဒီပွဲလုံးမလုပ်ဘူးမင်းတို့ဘာကင်မလဲ JB ဟိုက်လော်လားကတော့ချလား JB ဟီရိုပြောင်းနေပြီဘရို JB ဟီရိုပြောင်းနေပြီဂလူးတွေပါဂလူးကြံသေးတယ်ဟုတ်တယ်ဂလူးပဲထွက်လာတော့မှအကောင်တိတယ်ဒီကောင်ဒါပဲဆော့တတ်တာဂလူးနဲ့ Magic Dam ဂလူးကင်မီလားမသိဘူးဂလူးကင်မီတော့မကောင်းထင်တာပဲလောင်ကြီးအတလတ်အတလတ်တွေပါဆော့တာလားလို့ JB ကတို့ JB ကအတလတ်ကင်တတ်တာလားလို့နော်ကဲနော် last pit ဒါလိုအပ်နေတဲ့ခေါင်းတော့ JB ကတော့အဲ့တက်လက်မဆော့တတ်ဘူးတော့မဖြစ်နိုင်ဘူးနဲ့တူတယ်နော်ဗလန်ဖြစ်ရလားJB အတလက်ဆော့တတ်လို့လားမေးပေါက်ကြီးอ่ะအဲ့ငါတို့ရောမှာကလေးဖေဘာလုပ်မှလဲဒါကြီးကလေးဖေဘာလုပ်မှလဲကလေးဖေကတော့အိတ်လိုက်တော့မဟုတ် Ruby D ကထောက်သွားလေဟလာခုနဒီဝင်လာသေးတယ်လုံးမလားတုံးမလားလို့မေးမလို့ Selena Room ဘရိုနော်ဘလင်း Selena Room ကြည့်ပြီဗျာနော်ကဲ Game 3သွားမယ်ညီကိုတို့နော် Game 3လေးမှန်သွားပြီလက်မလေးနေပါရောညီကိုတို့ YouTube မှာကြည့် Film မှာကြည့်လက်မလေးတယောက်ချက်လောက်တယောက်ချက်ပဲသားတို့
let's go game 3သွားမယ် ညိုင်းမ မြ လို့ မာလန် ညို လေး င်းမ မယ် လို့ လား တယော မြ က် မာ တစ် လ ချက်ပဲ န်လေးမယ်လားဒါတို့ game 3သွားမယ်လားအားနေမယ် နေမယ်လက်မလေးနေမယ် လက်မလေးနေကြတာတို့ let's go ဂျပန်သွားမယ် 3သွားမယ်ဗလန်ဂိမ်းဗလန်ဂိမ်း3သွားမယ်ပြောလိုက်တော့ မှန်တယ် game 3သွားမယ်ဒါတို့ game 3သွားမယ်ဆိုသွားလို့ပဲမှန်သွားပြီလက်ခံရင်တော့ကိုယ်စီခံလို့မှန်သွားပြီညီကိုတို့ let's go အယူငါခံပါလား let's go ဗလန်ခံတဲ့ကြောင်မပြောနဲ့လို့ဗလန်ခံတဲ့ကြောင်မပြောပါနဲ့ဗပီခံလို့လည်းယူနေပြီဒီမှာ စီပလင်းယူသွားလိုက်တော့ဟမ် တကယ်စီပလင်းယူသွားတာအမေအေးငါ့ကိုချိန်တာတိုက်သွား ကျင်းတိုက်သွားတာမြမာလန်လေးမှန်သွားပြီ game 3သွားမယ်လား let's go let's go game 3 let's go game 3ချက် ကဲဆလီနာရွန်ဂေါ်မီနဲ့ဒါတို့ဘာစီကတော့ initiator ပုံစံမဲ့သွားမယ်ပေါ့နော်ပကွေလိုလဲ damage ဆော့ကလောက်လဲ damage ဆော့ဘာမှရှိတ်နေနဲ့ကျုံးရရှိတာကျုံးမလိုက်ဟလားဒဲချမယ်ဒါတို့ဒဲချပကွေလိုပဲကြည့်ရမှာနော်ပကွေလိုနဲ့ဖီယာဒါအဲ့ Sanford ဖီယာကိုပကွေလိုနဲ့ထိုးပြလိုက်ရင်းနော်ကျွန်တော်မြန်မာမှာဆိုရင်တော့ share ထိုးပြထားတာ ငါတို့ရဟုတ် အားနေမယ်အောင်ကြိတ်တော့ တင်း7နဲ့တော့ဒါရင်တော့ ဟုတ်တယ် ထိုးပြတာအေးဟုတ်တယ်ဟုတ်တယ်မင်းမှန်တယ် ပကွေလိုကန်ဖီယာဟာအောင်ကြိတ်တော့ အန်ချိန်မယ် အတမ်မလားမင်းဘမ်းမိသားကြီးပေါ့နော်မင်းလာချင်းထဲနေကြတယ်ဟိုဒီကျွန်တော်တို့မှာနော်ဥသာဖြစ်ပါတယ်ဆိုနေမှာတယောက်တည်းပြနေရပါတယ်ဆိုနေမှာကောင်လေးကဂျင်းထဲတာဗျနော်ရန်ကုန်သားတွေပဲနေမယ်နော်ကဲဂိမ်း3သွားမယ်ညီကိုတို့ let's go ယုံကြည်နေဖို့ပဲလို့လား ဒါပဲ ယုံကြည်နေဖို့ပဲလို့လားပါ guys ကဲနော်ဒီဘက်မှာတော့ game 3သွားမယ်ပွဲလေးတော့စတင်လာပြီပဲဖြစ်ပါတယ်နော်ဒီဘက်မှာတော့ဆလီနာအနေနဲ့တော့ဘလူးဘက်တွေဘာတွေပဲကူစားပေးမလားဒီဘက်မှာတော့ recall လေးပြနေနေပဲအဲ့ JB တကောင်ဘာလာလုံးမှမသိဘူး Sanford တော့ vengeance နဲ့ဆော့တာဗျာနော်သူဒီဘက်ကဆလီနာတွေ god တွေတော့ respect ရမ်းမပေးထားဘူး purify မှာညာမသုံးထားတဲ့အနေထားမှာတော့ပေါ်လမ်းမှာတော့ lane ဖြတ်သွားတာတော့ပကွေတို့ထိုးဝေးလိုက်တော့သွေးတော့ရော့သွားတယ်ဆိုမှနည်းနည်းလေး region လေးတော့ပြန်တော့ဟီးနေဗျာကိုရှိလာခွာတာဟိအောင်ကြီးအကောင်တော်တော်မိုက်ရိုင်းနေကောင်ခရီကိုထဲပေးဝင်လိုက်တော့ကိုရှိခွာတာဟေး 50 60 80 80 88ကြကောင်လေးဒီကောင်လေးကစောင်းစာတက်နေတာလို့ကိုလေး အေးလို့ အရင်စာတက်နေတာနော်ဒီမှာခရီကပကွေတို့ကခရီထဲပေးဝင်လိုက်တော့ကိုရှိရအောင်ခွာသွားသေးတယ်ကဲဒီဘက်မှာတော့ punch တွေနဲ့တော့ရှိတော့ပြန်တက်ထားတယ်ဆိုမှလောက်ပါထိုးပေးလိုက်ပါ သိလားဘယ်လဲ fat black ကငါတို့ဘက်ကကွန်ဘိုရှိတဲ့အတိုင်းဘာစီကအုပ် arrow ပြစ် ဟုတ်တယ်ဘာဒီယာကို arrow ပြစ်လဲရတယ်ဒီဘက်က drop projectile နဲ့အဲ့လို arrow ပြစ်လဲရတယ်ဗျာအလဲမှာတော့ fat black ကရုပ်မလို့ကတော့ရုပ်မလို့ထုပေးလိုက်နော်အင်ထိုလေးဖွင့်လေးကတော့လှတယ်ဗျာနော်မြင်တော့မမြင်လဲရဘူးဆိုပေမဲ့တရားတစ်ခုကတော့ Selena arrow မိခေါ် projectile နဲ့အော် arrow ကချောင်းကွက်တီဗျာကောင်းလိုက်တဲ့ဘလင့်ရုံမာဆော့ရတာတန်ရီရောပရိသတ်နော်ပြောတယ်နော်ဂိမ်း3သွားမှာလားရုပ်မလုပ်ဘူးနော်အောက်လန်းကဂိုးလင်းကိုပါဟီရိုကီထက်ရလိုက်တဲ့ပိုင်းတော်တော်ကြီးတော့ကျင်းနဲ့ချင်စရာကောင်းနေငယ်ရင်းနဲ့ပဲကြော်သူရဘလင်းတစ်ဖြစ်လဲဆလီနာတော့စကိုင်ပြနေပြီဘလို့ကိုင်ပြနေပြီဖိလစ်ပင်းတွေကိုအောက်မှာနောက်တစ်ခေါက်ထက်ကန်လိုက်တော့ပြီးသွားပြီသားကြီးကရီးယားမုတ်ပြဲပုတ်တဲတွေဖြစ်သွားလိမ့်မယ်ပြောတာနော်ဖျဲတာသားကြီးနော်ဖျဲတာကဲဒီဘက်မှာတော့တာတယ်လီထွက်တော့မဲ့လျောက်မှာတော့ဆလီနာဒီဘက်မှာတော့ track တွေပါချ vision လေးတော့ light တော့ UA တိုင်းနဲ့ဂျူလေးပဲချန်ကလာနှစ်ကောင်ဆိုတော့တာတယ်တွေပါလက်လွတ်မှာတော့မဟုတ် level တော့လိုနေပြီ arrow ပြစ်ထွက်တွေပါတော့မပါဘူးဆိုတော့ဒီတိုင်းပဲကုတ်လိုက်ရတယ်ပေါ့နော်တာတယ်ပေးပြီလားသားကြီးပြန်ဝင်လာမလားဒီဘက်မှာတော့ဆလီနာ arrow ပြစ် Valkyrie နဲ့တော့ light တော့ခုတ်နေနေပေါက်ပြလိုက် retweet စတန်ခံနေရတယ် appraiser 1နဲ့တော့ retweet တော့ပေါက်ခဲ့တယ်ဆိုပေမဲ့ Fredwin မရဝါနေတာတခုမှာကဲ1 for 1 trade ဖီယာလေးတော့ရလိုက်တယ်ဆိုပေမဲ့ဂျန်ဂလာနဲ့ပြန်လဲရတဲ့အပိုင်းလေးတော့ရှိမယ်ဗျာเนาะတတရတော့first starter ကတော့ပြဿနာမရှိပါဘူးကိုကမဆလီနာအဲရိုတော့ထိနေတာများလားလောင်ကြီးဖလစ်ကာမရှိဘူးသားရိုတခါရဲသားဒါပဲဟလားเนาะလောင်ကြီးတကောင်မထက်တော့ရတိုင်းနဲ့ပဲမင်းစမ်းကြီးဆိုတာအိတ်ကတည်းကောက်ထည့်ထားလိုက်ရုပ်မလုပ်ဘူးအေး လန်ကောင်းလိုက်လားเนาะစမ်းကြီးကိုဘတ်တူဘတ်နှစ်ခါရှော့ရတာเนาะမှာ021နေပဲဖြစ်နေ black ဘက်ကိုတန်ကြားလား ကြားရတယ်ကိုဒီnet 2နေ ဟိုတိုးဟိုမိုက်ကနေချဲ့လေးသားယူမိုက်ကနေပဲချဲ့ရမယ် စပီကာသိရမလားပြောကြည့်အေးစပီကာကနေချဲ့လိုက်မဟုတ်မင်းကိုပြောတဲ့တန်နည်းနည်းမကြားဘူးထင်လို့ဟုတ်တယ်မကြားဘူးတိတ်မကြားဘူးအဲ့ကြောင့်ကျွန်တော်နည်းနည်းလေးကြားရင်ရေးလိုက်တယ်အေးကြာအခုရပြီတော်တော်ကျေဝိုင်းအေးဟုတ်
ဟုတ်အဲ့အတန်မိုက်ထဲပြန်ဝင်လားမဝင်ဘူး မဝင်ပါဘူးမဝင်ဘူးရ Okay အဲ့ဒါတော်တော်ကြီးဟိုဖြစ်မှာပဲဝင်မှာနည်းနည်းငကြက်ကောင်းတဲ့လူတွေလောက်ပဲဝင်မှာ Okay ကဲနောက်ဒီဘက်မှာတော့ကျွန်တော် Hiroki 4-1နောက်ကတော့ယာနန်းလောက်တော့ကျွန်တော်မြန်မာအသင်းတာနေနေပဲအိုးခေါ်ကတ်စတိုရာလေးနဲ့ဆလီနာအဲရိုတွေကြားထဲမှာတော့နော်ပြောတယ်နော်ဘရိုစန်ကြီးတကောင်တော့ထက်ရတိုင်းနဲ့ပဲ Hiroki ကတော့ပြန်ထွက်ရပြီဗျာနော်မင်းစန်ကြီးတကောင်တော့အိတ်ကတ်တယ်ထည့်ထားတာဆိုပေမဲ့ဘရိုနော်ဒီဘက်က trade game လေးတော့ပြန်ပြီးလိုက်ရတယ်ခေါ်212နော်ဘာဟုတ်တော့ပြီးလိုက်ရတာအနေနဲ့တော့အနေနဲ့တော့များတယ်ဗျာဒီဘက်မှာကျွန်တော် Federlin ဘာညာမရှိဘူးတော်တော်မရှိဘူး Hiroki က141နောက် 1k လီအောက်လက်အစင်ပြင်းနေဝဲလို့တာဘရိုစန်ကြီးဆလီနာအဲရိုလီတချောင်းအိုးကတိုးလေးလွဲသွားတာ နားလေးကနေဖြတ်သွားတာဖလစ်ကာနဲ့ဆော့တာမလဲထိရင်ကောက်လို့ရတယ် ထိရင်ကောက်လို့ရတယ်ကလောက် blessing ယူရက်နဲ့နော်ဆလီနာဝင်ကုန်မယ်ဆိုလို့ရှိရင်အိုက်ကရီကထပ်သေးပါဗျကဲနော်ဒီဘက်မှာတော့ second တာတယ်လေးတော့ထက်ချဖို့တော့ရှိနေအောင်မလားဘာစီယာနေနဲ့တော့ blue bat တွေပါတယ်နောက်မှစားနော်ဒီဘက်မှာတာတယ်လေးတော့ရင်လာလို့မဲ့နေတဲ့တစ်ခုမှာ arrow ဘာညာပြည့်ဘက်ကနော်အတလက် Federlin မရသေးဘူးနော် Federlin မရသေးဘူးချခြင်းချလို့ရသေးတယ်ဟိုကပတ်ကွီတို့တကောင်တော့စုံကြီးဝိုင်းလောင်းနေနေပဲ jet တွေနဲ့တော့အပြင်တော့ပြန်ထွက် Federlin ရပြီ Flicker နဲ့တိုက်တတိထားတော့ဟန်ကိုကင်ပေါက်ပြီးတော့ ready ပေါက်တော့မှာဒီဘက်မှာ arrow နည်းနည်းလေးတော့လွဲနေတော့မယ် crop projector နဲ့ gas ထိုးတိုင်းနဲ့ပဲ Fredwin တန်းသေးသွားနေတဲ့တစ်ခုမှာတော့နော် retreat တယောက်တည်းလွတ်လွတ်ချင်းပေါက်လိုက်ရတယ်ဟန်နေနဲ့တော့တတယ်လေးတော့ရအောင်တော့ယူပေးသွားဆိုမဲ့အော်တော်သေးတာပေါ့ဟေးဒီဘက်ကနော် trade game တကောင်ပြန်တော့ပေးလိုက်ရတယ်ဆိုပေမဲ့ tower ထဲဝင်ခုတ်နေတဲ့ဖီယာလေးကိုတော့ Hiroki ထက်ယူတိုင်းနဲ့ပဲတန်သွားပြီ1 for 2 trade ဒီဘက်ကစန်ကြီးလွတ်သွားပြီเนาะလောင်ကြီး diversion နဲ့ဆိုတော့လေလွတ်တာလွတ်ပေးလိုက်ရတယ်ဗောနော်ဘာဖြစ်တန်နေတတယ်လေးရလိုက်တယ် Hiroki ကလည်း1 for 2 trade เนาะကြိတ်တယ်လို့ trade လို့ရတယ်မင်းအဲ့ဒါကြောင့်တကယ်ကောင်းတော့အဲ့လို decision တွေလိုနေတာ bro ခေါ်ဆိုတာအဲ့လိုရုပ်မလုံးနဲ့ project တိုင်းပြတခါလေး gas ဆိုဟလား Fredwin တန်းပြတ်သွားတာเนาะဒါ Valkyrie နဲ့ light ခုတ်တဲ့ Fear လည်း tower ထဲဝင်ခုတ်သွားတာဆိုတော့เนาะအကောင်လေးကိုအရင်မလိုက်တာ project တိုင်းပြစ်တာလည်းထိသွားလို့လည်းပါတော့ပါတယ်เนาะဒီဘက်ကပကွီလိုလေးတော့ပြန်တည်သွားတယ်ဆိုပေမဲ့မစုံတန်နေအောက်လမ်းမှာတော့ first tower ယူဖို့တွေတွက်ပါတက်လာနေနေပဲကျွန်တော်မြန်မာအသင်း first tower လေးလုံးစားရနိုင်မလားပုံမှာတော့ဘိုင်ဝိုင်းနေချနေတော့မယ်အောက်မှာ free weight တဝိတ်ထပ်လော်ဝင်လာနဲ့ Selina Arrow ကွက်တီသွားမှန်နေတာ Federlin ရှိတယ်တိုက် Federlin ရှိတယ်စိတ်ကိုလျှော့တာ Federlin ရှိတယ်စိတ်ကိုလျှော့တာ tower လေးပဲယူလိုက်ပါเนาะအဓိက tower လာယူတာဆိုတော့ tower ရရလိုက်တာနဲ့ကျင်းတော့Game 1နဲ့မတူတော့ဘူးနော် Game 1နဲ့မတူတော့ဘူး Game 2မှာကျွန်တော်မြန်မာအသင်းကချရဲလာတယ်ချနိုင်တဲ့အားတွေလည်းရှိလာတယ်ကဲဒီဘက်မှာ2ယောက် Uprising ဝက်ခွဲ Valkyrie နဲ့တော့ light တော့ရိုက်နေနေနောက်မှာ backup လာပြီး God Castora နဲ့တော့ Fear Van ညနေနဲ့ခံပြေးနေရပြီ God Flicker မရှိဘူးပေးရပြီအောင်ကြီးဒီဘက်ကမြန်နေလက်မင်းအဲ့မင်းသွားပြောလို့ဗလန်သွားပြောလို့ဟုတ်နေပြီဘာညာကြီးသွားပြောတာဟုတ် project တိုင်းလွဲသွားတာ project တိုင်းထိသွားလို့ရှိရင် God Castora နဲ့ Fear တန်းသေးမှာဒီဘက်က Flicker မရှိတဲ့ God ဆိုတော့ကျန်တဲ့ကောင်တွေအိမ်မဲနဲ့မင်းခေါ်ယူပြေးအိမ်သွားတာလို့ကလောက်ကတာရနော်ကလောက်ကနဝထောင်တော့ကွာဂိုးလင်းကြားထဲမှာတော်တာတာကရီးကလည်းတစ်ခါတည်ထားဆိုတော့သိရမလားအေးအေးမှန်တယ်နော်ဒီဘက်မှာကရီးအနေနဲ့တော့နော်ကျွန်တော်ရုံးကန်နေရတော့မယ်ကလောက်အနေနဲ့တော့ item 2ကွက်ဘလို့ဒီတတဲမှာဆိုင်ချင်းဆိုင်ပေးလို့ရတယ်နော်ကျွန်တော်ဒီဘက်မှာ item 2ကွက်နဲ့အဲ့ဖီယာကြီးကို tension မပေးနဲ့တတဲပဲလာလိုက်တော့အဲ့ဖီယာကြီးကို tension မပေးနဲ့ Federlin ရှိတယ် Flicker ရှိတယ်ဒီဘက်မှာ trap တွေပါတွေတော့ကျွန်တော် light chart Selina vision လေးတော့ light ထောက်ပေးထားတော့မယ်လောင်ကြီးလဲတိုင်ပတ်တယ်သိလား Selina ပါနေတာဆိုတော့ရိုင်း diversion ပါညာသုံးတာမမြင်ရဘူး Russia rolling ဒါမှတာတင်နာလေးတော့ဝက်လက်လေးတော့ရှိနေသေးတယ်ပဲအဲ့တလက်ကတော့ Federlin ဆွဲဖို့တော့ချောင်းနေတာ retreat စောပေါက်လိုက်တယ်ဆိုပေမဲ့နော်ကာတီးကြီးပဲရောက်တော့ယူ diversion နဲ့ဟိုဘက်ခြုံထဲကိုကြာဒီဘက်မှာကလောက်နော်ဒီဘက်မှာကလောက် Federlin purify ပြန်တော့ဖြီးထားဆိုပဲမျိုးမြင့်တကောင်တော့ပေးလိုက်ရပြီ Kaizi Flicker နဲ့ဆော့ရဆိုတော့လေနော်ဒီဘက်က Federlin ကိုတော့ရှောင်လွှဲလို့မရတော့တယ်ဆုံးနောက်ဆုံးတာတယ်နဲ့ Hiroki တကောင်ပြန်ပေးလိုက်ရတဲ့နေတဲ့တခုမှတော့ 1k လောက်တော့ကြံနေသေးတယ်ရုပ်ပေါ့လို့တော့မရဘူးမပေါ့လို့မရဘူးရီမပေါက်လိုက်တာလားမပေါက်လိုက်ရတာလားမပေါက်လိုက်ရတာဟမ်မပေါက်လိုက်ရတာ Fredwin ကစောပေါက်သွားတာဟောအေးကဲဒီဘက်မှာ purify မရှိတဲ့စန်ဂျီကိုပါဝင်လုံးဝိုင်းနေပါ Uprising ဝက်တွေအောင်မှာတော့ဟန်တကောင်ပါတေဆုံးသွားကြတဲ့နောက် record တွေပြန်ပြခံနေရပြီအာလာခဲဝါတော့သွားရှုပ်လောက်တော့ဟိုကြည့်လားဗျဘာကြီးလဲခဲဝါတာဟိုအဲ့တက်လက် level 1လေးမပတ်စက်လေး purify မရှိတဲ့ timing နဲ့ဆိုတော့နော်လောင်ကြီးစပဲတွေနဲ့အားပြောတာ record တွေပြန်ပြခံနေရပြီနော် respect နဲ့ပဲစော်သမ်းပါကွာမင်းတို့မဟုတ်ရရှေ့ဝဲတော့ကောင်တွေ record ပြထားတာလား record တော့ပြလိုက်တာဟန်ချန်ကင်နာအေးရှော့
ဟုတ်ဒီလိုတင်းနေရ respect ရှိတာကောင်းတယ်ဟိုသားဖြစ်တာကောင်းတယ်အဲ့လိုတွေသွားမလှုပ်နေ liquid ကို record သွားပြရဲတဲ့တက်တီကိုတော့တကယ်ကြိုက်တယ်လား အဲ့ record သွားပြလိုက်တာလို့ ဒီမှာလက်ထိတိသွားလားမသိဘူးလက် အဲ့ဒါပြောတာတောက်လျှောက်ပြန်ထုနေပြီဟေးကလောက်ပါတေသွားတာကျွန်တော်တို့အာကူအားထားတဲ့ကလောက်အမှန်အစင်ပြေနေပြီကရီမွတ်နေတဲ့အချိန်တွေ့လားကလောက်ကဖတ်နေရမယ်ကိစ္စကိုကနောက်ဝက်တောင်ရိုင်းမကွာတော့ဘူးဂျူလေးပဲဂျန်ဂလာနှစ်ကောင်ကြားထဲမှာ1000ဟနေနေပဲအဲ့1000ကလည်းတူတယ်နောက်ဝက် overall မှာသွားကွာနေတဲ့ဘိုင်းလို့ရှိတယ်ဗောနော်ဖီယာနဲ့ပကွေလိုကြားထဲကတော့ကွာမှာပဲဖီယာကတော့တောက်လျှောက်ဖန်နေရဆိုတော့ကဲဒီဘက်မှာတော့ Federlin ဖြစ်တယ်လို့ပဲ3နိုင်နေပဲ Arrow တစ်ချောင်းတွားမှန်နေဆိုမဲ့အတလက်ကြီးဆိုတော့လေလုံးလို့ကတော့မရဘူးဒီဘက်မှာ retriever ပေါက်သွားတာဂုတ်တီးတီးကိုဂတ်ဆိုးတခါလေးတော့ဖြတ်ဖို့တော့ကြိုးစားနေဆိုပဲတော်တော်ကြီးတောင်းနေမပြတ်ဘူးရောက်ရင် upright တော့ပြန်ခွဲသွားနေပဲဟီရိုကေနက်ကောင်ပေးလိုက်ရတယ်ကျွန်တော်မြန်မာသေးဘက်မှာကရီစိတ်ဆိုးပြီးလိုက်ပြတဲ့နောက်မှာဆန်ကြီးပါထောင်းဝိုင်းနေပဲသွားပြီးတို့တူးစီပြီးနေတူတယ်သွားပြီတူးစီဖို့များသွားပြီပြတ်တော့ဦး friend ကမပြတ်တော့ဘူးဒါအရာတွေကတော့ဘလန်ဟုတ်နေပြီဆိုတာကနေစတာပဲညီကိုတို့ friend ကမပြတ်တော့ဘူးကိုဒီ friend ကမပြတ်တော့ဘူးဟုတ်နေပြီဆိုပြီးသွားပြောတာဟုတ်ဗလန်မင်းတကယ်ကောင်းရောင်း friend ကမသေးတော့ဘူး friend ကမသေးတော့ဘူးအလာအော် friend ကမသေးတော့ဘူးဟေးသားတို့ရေဒါမှပေးတာပဲလို့เนาะ god cast ရဲ့ထိုး cloud blazing ဂျူးရနဲ့လည်းဖြတ်တာပဲဟေးမသေးတော့ဘူးဟေးဂုတ်တီးသီးနောက်က4000 first law နဲ့တော့ထပ်တော့တက်လာဖို့တော့ရှိနေသေးနေပဲ god damage ထွက်ဖို့လိုနေတယ်လို့เนาะဒီဘက်က cloud damage ထွက်ဖို့လည်းလိုအပ်နေပြီ item ကြီးကပြန်မျှသွားပြီဘို့ပြန်မျှတဲ့အပြင်မှာမင်ကရီယာပါပြန်သာသွားလောက်ပြီဒီချိန်ဆိုဖီယာကြီးကလည်းဖတ်နေတာနဲ့ကတော့လွယ်တော့မလွယ်တော့ဘူးပဲပြောရမှာပဲအော်ကျိုးတော့ကျိုးစားတာပဲဘို့เนาะအားလေးပိုင်းတော့စင်ပြေတယ်ဆိုပေမဲ့ liquid ကြီးကိုကြော်ဖို့ကတော့မလွယ်ဘူးပဲပြောရမှာပဲเนาะအပေါ်မှာတော့ tower လေးတစ်လုံးတော့ first law လေးနဲ့တော့ထပ်တော့ယာတိုင်းနဲ့ပဲ second tower တော့လဲမှာတစ်လုံးတော့ကြံနေပါသေးတယ်မကရှိပါရှိနေသေးတာဆိုတော့လဲ first law တော့ဒီတိုင်းမပြီးသွားဘူးလို့များတယ်ဆိုပေမဲ့မီဒီယာရှိတာတော့ထပ်တက်အောင်မလားဘက်မှာတော့လေလန်း second tower တစ်လုံးပါရှိုက်ခွဲပေးနေနေပဲ Selina arrow တွေလည်းရှောင်ဆော့ထားတဲ့အနေထားကဲ second law လေးတော့သူစောင့်မလား Federlin flicker ရှိတယ်နော် flicker Federlin တော့မှာဒီကောင်ကြီးဖျဲနေပြီဒါတို့ tower လေးတော့ကာပေါင်း tower လေးတော့ကာပေါင်း arrow တွေကထိတယ်နော် arrow တွေကထိတယ်ဒါပေမဲ့ဒီဘက်က damage ကရမ်းများနေတာကဲတို့ respect တော့ပေးမှာပါเนาะဆက်တော့မတက်တော့တော့ပါဘူးဆိုတော့ lot တွေပါဒီပဲထက်ဆောင်ပေါ့เนาะ cloud တော့ကတော့အချိန်နည်းနည်းတော့ရအောင်မယ်ကရီးကပြန်သာသွားပြီ network က item 3ကွက်လေးထွက်လာပြီဆိုပေမဲ့ဒီချိန်မှာတော့ item 3ကွက်ထဲနဲ့တော့ damage လောက်ဖို့ကတော့မလွယ်ဘူး Selina ကလည်း damage ဆော့တာပဲ ခေါကလည်း damage ဆော့တာပဲဆိုပေမဲ့ Fredrin တအားတောင်းနေတာ415ကာတီစီကမင်းเนาะလက်ကိုမကြတော့တာလို့ဒီကောင်ကြီးကနော်အသက်အရွယ်ရလာလေကောင်းလက်ကမကြဘူးဗျာနော်လူငယ်ကြီးနဲ့ရှင်ဆော့နိုင်နေတော့မယ်တအားကောင်းတာလို့တော့ကောင်းနေတာနိုင်ကဲလောကတော့စောင့်ပါကောင်းနေလောစက္ကန့်40ဗျဖြစ်နိုင်တယ်နောက်ကလည်းမကြဘူးကာတီတီကဘလို့ဖန်လို့ဖန်နေမှမသိဘူးဒီလားအဲ့ Fredrin ကင်လည်းနောက်ကများတယ်ကမ်းမယ်လီရောဖြစ်နိုင်သေးလားတိုင်းဖြစ်နိုင်တော့ကောက်တော့ကြံသေးရကိုဒီအဲ့လိုစကားကုန်တော့ပြောလို့မရဘူးเนาะ god cast ထိုးတာတွေ cloud blazing ဂျူရက်တွေနဲ့เนาะဖြတ်ချင်တော့ဖြတ်လို့ရအဲ့ Fredrin ဖြတ်သွားရင်တော့ဖြစ်နိုင်တယ် Federlin ကလည်းသိရတိုင်းပဲဘလို့ god ကတော့တတိထားမှာ तू က purify နဲ့ဆော့လို့ရတဲ့မေးမဟုတ်ဘူးဆိုတော့เนาะအမှ Federlin ဆွဲလို့ပါဝိုင်းရင်တေးရမှာပဲအဲ့တခုလို့ရှိတယ်ခေါင်းနဲ့အမြဲတမ်းကရီကို2ယောက်သွားဆော့ game 1တော့လည်းမေဒီယာနဲ့ဆော့တယ်အခုဒီပွဲလဲလောင်ကြီးနဲ့ဘေးမှာဘက်ကတ်ထားပြီးဆော့တယ်เนาะလုံးဝတယ်ဒီကိုအထိမခံဘူးကဲဒီဘက်မှာပြောနေနေတော့ Selina Flicker ပေးမလား Federlin တကောင်နဲ့ပေးဖြတ်ထားရင်လည်း lot timing ဖြစ်နေတာဆိုတော့လော့ပါပေးရပြီ Federlin ကိုဖြတ်ကြည့်မလားပြစ်တာတော့ပြစ်နေတယ်ဆိုပေမဲ့ပြတ်ရလားမပြတ်ဘူးလို့အဲ့ Federlin ကမသေးတော့တာအဲ့ Fredrin ကမသေးတော့တာစိတ်ကုန်နေကွာဒီကောင်ကြီးအဲ့လောက်ကြီးမားလားလို့မင်းတို့အဲ့လောက်ကြီးမားရလားဒီဝက်ပြလောင်းနေဝက်ကြံနေတော့မလား
လောင်နေတော့နိုင်မရမှာကိုဒီ3သိန်းနိုင်မရမှာ လောင်နေတော့နိုင်မရမယ်လောင်နေတော့ for sure ပါနော်ဝင်းမှု ကာတီးကြီးအဲ့လောက်ကြီးကောင်းနေတာလို့ကဲလောကတော့ဒီလောနဲ့ရတော့မဲကပေးရတော့မယ်နဲ့တူတယ်နော်နည်းနည်းကာကြည့်ပါဦးဟောမသေးဘူးရောင်ကြီးအကောင်မသေးတာလို့ဘာဒီအောင်ကရီဖြစ်သွားတာကိုလဲရှိုးလာအောင်ပြင်းနဲ့စတန်ရှော့သွားတာအေးကဲနော်လောကတော့ပေါ်လန်းနေတော့တက်လာနေနေပဲနော်ကျွန်တော်မဲကာဒီပြီးရတော့မယ်အနေထားမှာတက်နိုင်ဆုံးတော့ကာဖို့တော့ရှိအောင်မယ်ပေါ့နော်ဘာဖြစ်ခေါ်ရီကလောက်ဒီနဲ့ဆိုတော့ကဲအောက်လန်းအလေလန်းအပေါ်လန်းပြတော့တက်လာနေပဲပတ်ကွေတော့အောက်လန်းလေးတော့ရှင်းပေးအောင်မလားဘာမှတော့အလေလန်းအတလက်ကြီးပြေးဝင်လာနဲ့မဲဂါတလန်ခရီးတွေပါတော့ရှိအောင်မလားရာရှင်းသားသေးတယ်ရာသေးတယ်ပေါ်လန်းမဲဂါတော့ပေးလိုက်ရပြီဆိုပေမဲ့ကျန်တဲ့မဲဂါလေးတွေကာပေးအောင်မလားဟောဒီဖေဒလင်းဆွဲဖို့ချောင်းစောင့်နေတာဖေဒလင်းဆွဲဖို့စောင့်နေတာကောပါဝါလို့မရအောင်နော်ဖေဒလင်းကြားထဲမှာကဲဒီဘက်မှာလေလန်မဲဂါတလန်ချက်ပြီးအောင်မ knockout strike တွေနဲ့တော့နော်ဒီဘက်က sunfall လေးကိုတော့ထုဝေးထားတယ်ဆိုပေမဲ့ဘာမှတော့မဖြစ်ဘူးမဲဂါကတော့အောက်မှာ free way လေးနည်းနည်းလုံနေသေးတာနဲ့မဲဂါ3လမ်းတော့မပေးရသေးတဲ့အနေအထားတစ်ခုမှာတော့ liquid စိတ်တော့ရှည်ပါတယ် Fredrin လည်းသွေးနေသွားပြီဆိုတော့အိမ်ပြန်ပါပြီโอเคနောက်ပါ9 round 15 မိနစ်တအားခတ်နေပြီလို့ဆိုရတာเนาะ item တစ်ခွက်ကျော်กว่าတဲ့ဂျူလေးပဲချားရเนาะကလောက်လေးလဲ item တော့စုံလာပြီเนาะကျွေးကျင်တော့ကျွေးလို့ရအောင်လားအောက်မှာချပြေးချကုန်ပြီ Federlin ဟိုမှာခေါ်ပါသွားပြီ upright တော့ခွဲတာနဲ့ Fia ခုတ်တာတွေအောက်မှာတော့ Sanford Jabagin နဲ့တူပဲအောက်ဆုံးက3လမ်းမှာပေးလိုက်ရတဲ့နောက်မရတော့နဲ့တူတယ်ဒီမှာကလောက် Blessing ကျွေးလေးတော့ကြံနေသေးတယ်ခွီလေးတော့အကုန်ရှင်းသွားမင်းနဲ့မတက်အောင်မလားအဲလိုတွေပြက်တက်နိုင်ဆုံးတော့ကာနေရဆိုပေမဲ့အောက်လမ်းမှာတဝိတ်ထပ်ဝင်လာပြီလေလမ်းမှာလည်းခရီးကြောင်းလာပြီဆိုတဲ့နောက်မှာတန်းအန်ဂျင်နေတာဟေးလောက်ပေါင်းကာကြပေါင်းအဲလိုရှောင်းလာသေးတယ်လေလမ်းတဝိတ်ရှင်းအောင်မယ်နော်လေလမ်းတဝိတ်ရှင်းအောင်မယ်ဗတ်တယ်မီရာအင်းမေပြီးသွားပြီခရီးတွေကတော့ဒီဘက်မှာစီးနေနေပဲတရုံ only ပြေးရိုက်နေပြီစိတ်ကိုရှော့တော့ကလောက် Blessing ကျူရာ Winter Crown လေးနဲ့တော့အကောင်းဆုံးတော့ကာတိုင်း career မသေးဝါပြန်ဝေးကရီမသေးဝါပြောင်ဖီယာလာခုံနေပြီဂေါဂတ်တိုးပြီးတော့အသေးတိုင်းတော့ကာရာပေးနေဖက်လက်ကားတွေမှာခုံဖီယာလေးတော့ရလိုက်မလားဘယ်ကောင်းမှမသေးဝါဘူးဟေးစိတ်ကဆိုးလာပြီတကောင်းမှမသေးဝါဘူးကရီလည်းမသေးဝါဘူးဖီယာလည်းလွတ်သွားတယ်အသက်လက်ကစားမသေးဝါဘူးဗျာတကောင်းလုံးသေးဝါရင်တော့ဒီဘက်မှာလောပြန်လှုပ်လို့ရမယ်ကိစ္စကိုတကောင်းမှမသေးဝါဘူးရှုံးသွားပြီဘယ်လိုရှုံးသွားပြီဆော့လို့မရတော့အော်တကောင်ဖြစ်ဖြစ်နှစ်ကောင်လောက်ဖြစ်ဖြစ်ရလိုက်ပြီးသွားပြီဟေးလောပြန်လုပ်ပြီးတော့ကမ်ဘတ် point ပြန်ရှာလို့ရမယ်နေထားကိုကဲဆလီနာပါသွားပြီဖလက်ကာခုံထားရဆိုရင်မလွတ်တော့ဘူးဒီဘက်မှာ Federlin ဆွဲဖို့တော့အသလက်တဖန်လိုက်တော့ပြီးလိုက်တော့လောပြီးလိုက်တော့ဟောဟိုင်းခေါင်းမှမသေးပါဘူးဟိုင်းလွတ်တဲ့ငါးတွေကြီးကုန်တာမလားလွတ်တဲ့ငါးတွေကြီးကုန်ပြီ diversion နဲ့ဟိုင်းတခါလေးတက်ချင်နေရလားမသိဘူးပေါ်လန်းတော့ကြာဝိုင်းနေပဲဟိုဘက်မှာလှုပ်ပေါင်းမဆောင်တော့ဘူးဆလီနာမဆောင်တော့ဘူးဒီကောင်လေးတက်တော့မှာရှင်းဟိုဘက်မှာတော့အောက်လန်းအတန်းရှင်းနေတော့သွားတောင်းပေးထားနေတယ်ပဲရင်းတစ်ကောင်တော့အရင်ဖြတ်မဲ့နေတာပကွီလိုပြေးတဲ့ဘက်မှားသွားပြီလားဖယ်ဒလင်းနေပါပေးတခါလဲတော့ဖြတ်ချထားနေတယ်ပဲရင်းတေဆုံးသွားကြတဲ့နောက်လောနဲ့တက်လာတဲ့နေတာတစ်ခုမှာတော့၄ယောက်ထဲတဖန်ဘူးကတော့တော်တော်ကြီးတော့ခတ်မယ်သုံးကလေသွေးတစ်ဝက်တောင်မကြံတော့ဘူးဆိုတော့ရှေ့ထွက်ကိုင်က record တွေပြခံနေရပြီ god gas တိုးပြီးတော့တခါလေးအပြတ်ဖြတ်တယ်ဆိုရင်မသေးဝါပြန်ဘူးဟေးမင်းတို့မသေးနဲ့တော့နော်ဒီဘက်မှာ Fia လေးတစ်ကောင်ရော Rose Gold တွေတော့ပွင့်ဝိုင်းနေပဲ Selina အနေနဲ့ဒီဘက်မှာ law လေးတော့ပြင်တော့ခေါ် Cloud Blessing ကျူရာ win on nature ဖွင့်ထားတယ်ဆိုရင်ဟိုမှာတလုံးလာရိုက်နေပြီလို့ GG 2 သည်ဆိုတဲ့ရလန်းနေရတော့ဖလပင်းသင်းအမှတ်ပြည့်တော့ယူဆောင်သွားခဲ့ပြီဗျာနော်လာဦးနဲ့ပွဲတော့နိုင်အောင်ဆော့မှရတော့မယ်ဒီပုံစံဆိုရင်တော့ဖိလစ်ပင်းကတော့ဒီ result ကတော့ရန်ကြီးတော့ထူးဆန်းတော့မထူးဆန်းပါဘူးဒါပေမဲ့ game 1 လေးကတော့တော်တော်နီးစပ်ခဲ့တယ်game 2လည်းအမှန်တိုင်းပြောရင်တာပါတယ်တာကြီးအာလီတာကြီးလို့
အင်းလည်းတာတယ်လောမြန်မာလိုအပ်ချက်တွေကတော့ရှိနေတော့မယ်ဗလဲဒီကောင်နေမဲနော် Paris မှာလေဒီကောင်နေနဲ့မတွေ့ရမှာဗလဲ ဟုတ်တယ်နော်ကဲလာဦးလေးတော့နိုင်အောင်စော့မနဲ့တူတယ်နော်3သင်းနိုင်မှာလို့တသင်းမဲ့နိုင်သေးတယ်မလေးသင်းမဲ့နိုင်သေးတယ်ဆိုတော့နောက်ထပ်2သင်းနိုင်ဖို့လိုနေတာဒီနေ့လာဦးအနိုင်စော့လိုက်တော့မနက်ဖြန်3ပွဲတွေကတပွဲနိုင်ကိုတက်ပြီနော်ဂျပန်လေးတော့တွားလိုက်ပါညီကိုတို့ကြီး ကဲလက်မလေးနေပြီးအောင်ညီကိုလက်မလေးနေပြီးအောင် ကဲလက်မလေးရောက်ချက်လောက်နေပါပြီပါလက်မလေးရောက်ချက်လောက်နေပါပြီပါကျွန်တော်ဂျားထဲမှာတပွဲပြီးလို့ရှိရင်တော့ကျွန်တော်မြန်မာနဲ့လာဦးပွဲလေးဆက်လက်ပြတ်သားပေးပါမယ်ဗျာမြန်မာနဲ့လာဦးပွဲလိုက်လွင်မလားကိုဒီဘယ်ရှာကြည့်ရမှာ မဖြစ်တော့နဲ့တူတဲ့ဒီ မြန်မာပွဲရှာကြည့်ရမယ်နဲ့တူတယ်နော်အဲ့မြန်မာနဲ့လာဦးပွဲနောက်ဆုံးပွဲကခဏတော့ကြည့်လာကောင်းလေးလိုက်ဆွင်းကဘယ်လိုပြ သူတို့တင်းဇာနာကမှာတော့လွင့်မှာပါဗလဲ လွင်ကောင်းလေး schedule ကြည့်လိုက်မယ် ပါလား ဒီနေ့ Day3 qualifier နော် အေး ဟိုကောင်းလေးဘာတော့ဟာ ပါလာလိုက် မြန်မာအလံအောင်ပါတာဟိမြန်မာအလံအောင်ပါတာကိုယ့်အောက်ပဲရှာကြည့်ရမယ်နဲ့တူပါတယ်နော်အဲ့ဒါဆို ဟောကိုပဲရှာကြည့်မှာပါမဟုတ်ပါတော့လာပါတော့ပါမှာပါသင်မှာ like ကတော့ပြမှာပါနော် နောက်တစ်ပွဲလား ဒီဆက်ဥဒံပေါက်နေတယ်ဒီ ဟုတ်တယ်လောင်နေပွဲဒီ အဲ့လိုဖြစ်နေရပြီလား ဟိုရကြားပါတယ်ကြာ လောင်တဲ့ပွဲကမြန်မာစံတော်ချိန်9 နာရီ 9:15လောက်ဖြစ်မယ် ဒီမဖြစ်တော့နဲ့တူတဲ့ဒီဘယ်လိုလုပ်မလဲ ဒီဘက်2စီးပြီးွားဆိုဂျားထဲမှာ break down ယူအောင်ပါသူတို့ ဟိုစီပလင်းယူရတယ်ကြားတယ်ရော အာတိတ်ယူရတာဗောဒီရဲ့တကယ်ယူရတာဟိငါလုံးမအေးတကယ်ငါ့ကိုကျင်းသာတိုက်နေတာ ကိုစီရ ဟာရငါ့ဦးနဲ့ဘာဆိုင်လို့ သူ့တိုက်ခန်းကိုခေါ်တာဗျာမယ်စီပလင်းမှာယူရတယ်ရော ကိုစီအခုဘန်ကောက်မှာလား ဟမ် ဘန်ကောက်မှာလားဟုတ် ဟုတ်တယ်ဘန်ကောက်မှာ ဘန်ကောက်မှာ ဒီလာလိုက်မလား ဒါတော့မရသေးပါဘူးဗျာ လာခဲ့လိုက်ဒီလာခဲ့လိုက် လာခဲ့လိုက်မလားဘလန်လေးလာမှာရော စုံလိုက်မယ်နီ ဟိုလာစတော့လာခဲ့လိုက်မယ်နောက်လာစလည်းလာခဲ့လိုက် အဲ့နောက်လာစဆိုလို့ရှိရင်ငါတော့ပြန်ပြီလေးလို့ အေးလေနောက်လာစဆိုရင်ပြန်ပြီလေ ဘုမမတော့ဘူး နောက်လာစဆိုပြန်ပြီငါတို့ white cap ပြရမှာလေထမင်းစားဖို့ကရှိသေးတယ်ဟာကိုတို့လိုတထေးမှမဟုတ်တာကိုရဲ့ လူဗီဒူတို့လောက်သိန်း2000လောက်ဝင်နေလေမစိုးလေဗလဲ မှန်တယ် အားရောက်ပြောနေတို့ရှောက်ရှောက်ပြောနေတကယ်တင်တဲ့ကောင်တွေရှောက်တင်နေတာလို့ ဟုတ်တယ်တော့လောက်လိုက်ပါဒီ တင်တဲ့ကောင်တွေရှောက်တင်နေတာမသိတဲ့ကောင်တွေရှောက်တင်နေတာအဲ့လို တကယ်ပဲဒီရဲ့ဒီတကယ်ပဲလေဒီ ဒီထွက်ပြေးသွား ပြောနေ ဒီစကောကနေထွက်ပြေးသွားအောင်မယ်ကိုဒီရှောက်မပြောပါနဲ့လိုက်ရှင်းခွဲမယ်အေးလိုက်နောက်ပွဲစကန်ညာလိုက်ရှင်းခွဲမယ် မဲဟိုဂျားရဲ့အဲ့လိုမျိုးနားတဲ့ချိန်မလားဒီလုံးကနေမဖွင့်တယ်တော့ဒီတိုင်းပဲဟိုကောင်းတော့မဲခဏပြရင်ပြလာလိုက်သေးလားညီကိုတွေလည်းနည်းနည်းပါပါကျိုးချောင်းလေးတော့ပြောပြထားလိုက်အောင်ကိုလည်းခီးအောင်နေတော့ငါအခုရေချိုးလိုက်အောင်မဲရေုံမချိုးရသေးဘူး โอเคတော့ချိုးတော့ကျွန်တော်ဒီမှာကောင်းတောင်းလေးပြရင်တော့ကင်မရာလေးခဏပည့်အောင် အေးဒီတိုင်းပဲခဏဆောင်နေလိုက်ပေါ့ ကဲဂျားထဲမှာတော့တပွဲပြီးလို့ရှိရင် ပွဲတော့ ညာဘယ်လိုပြော ဟိုလောင်းနေပွဲကြရင်ကျွန်တော်ပြန်လာခဲ့မယ်နော်လောင်းနေပွဲကြရင်ဗလန်နဲ့တူတူလာပြီးတော့ကေဖုတ်ပေးမယ်ညီကိုတို့ comment တွေဖတ်ပေးမယ်ခုလောဆယ်တော့ကျွန်တော်ခုနကမှအေးရနိုးရဆိုတော့ရေမိုးချိုးပြီးတော့တခုသွားစားလိုက်အောင်မယ် ကဲเนาะဒီဘက်မှာတော့တို့ဒီပွဲဂျားထဲမှာတပွဲပြီးရင်တော့မြန်မာနဲ့လာဦးပွဲလေးထပ်လာဖို့ရှိရပေါ့เนาะအဲ့ပွဲလေးလည်းလာကြည့်ပေးကြပါအောင်เนาะလာအောင်တဲ့ပွဲเนาะဂျားထဲမှာတော့သူတို့ပြထားတဲ့အတိုင်းပဲ schedule ရကเนาะကြည့်ပေးမယ်ဘရိုဂျားထဲမှာတပွဲကြည့်အောင်မယ် အဲ့ကိုဗလန်ခဏအောက်လိုက်အောင်မယ်နော် ဟုတ်တော့ကျော်ဂျားထဲမှာဥသာကြည့်အောင်မယ်ဖိလစ်ပင်းနဲ့ဗီယက်နမ်ပွဲတပွဲကြည့်အောင်မယ်เนาะအင်ဒိုနဲ့မလေးရှားပွဲကြည့်မလားဘယ်ပွဲကြည့်မလဲဘရိုဖိလစ်ပင်းပွဲတော့မကြည့်ရင်တော့အင်ဒိုနဲ့မလေးရှားပွဲလေးကြည့်မယ်เนาะအင်ဒိုနဲ့မလေးရှားပွဲလေးကြည့်မယ်ပြည်သက်အင်ဒိုနဲ့မလေးရှားပွဲပြီးရင်တော့ကျွန်တော်မြန်မာနဲ့လာဦးပွဲပြန်လာမယ်เนาะအင်ဒိုနဲ့မလေးရှားပွဲလေးကြည့်မယ်ပြည်သက်
ဒါကောင်တောင်းလေးတစ်ချက်ကြည့်လိုက်အောင်မယ်နော်ကောင်တောင်းလေးဘယ်နှမိနစ်လောက်စောင့်အောင်မလဲပေါ့နော်ဘရိုဘယ်ပွဲကြည့်မလဲဖလပင်းပွဲကြည့်မလားဒါမှမဟုတ်အင်ဒိုနဲ့မလေးရှားပွဲကြည့်မလားကွန်မန့်လေးမှန်သွားပြီပါနော်ဖလပင်းကကြတော့ဗီယက်နမ်နဲ့ဆော့ရမှာအင်ဒိုကတော့မလေးရှားနဲ့ဆော့ရမှာပေါ့နော်အေးပွဲကြည့်မလားလစ်ကွက်ပွဲကြည့်မလားမှန်သွားပြီအေးလားလစ်ကွက်လားနော်ဒါကြည့်မှာပေါ့ဗလန့်ကြီးတဲ့ဆဲကျင်လို့တဲ့ဒီလိုရှုံးမအောင်စောင့်နေတာတဲ့ဟာမင်းတို့ကလည်းဟောအေးပွဲကြည့်မယ်လေဘရိုကျွန်တော်တော့အေးပွဲကြည့်နေတယ်အေးနဲ့ဥစားနဲ့ကြည့်နေတယ်ဟောအေးနဲ့မလီပွဲပူကြည့်ကောင်းမှထင်တာပဲဖလလစ်ကွက်ကတော့ဒီတိုင်းပဲထုသွားအောင်ပါပဲဗီယက်နမ်နော်ဘရိုဘယ်လိုထင်လဲကျွန်တော်စိတ်ထဲကအတိုင်းဆိုလို့ရှိရင်တော့ကျွန်တော်ကတော့အေးပွဲပြကျင်တယ်โอเคအေးပွဲပြမယ်နော်အေးပွဲပြအခုလောဆယ်တော့ကျွန်တော်ကောင်တောင်းလေးတစ်ချက်ကြည့်လိုက်အောင်မယ်ကောင်တောင်းလေးဒါဘယ်နှမိနစ်လောက်ခေါ်သွားမလဲပေါ့နော်ကျွန်တော်မြန်မာပွဲဒူးသီးနဲ့ပြီးသွားဆိုတော့ချိန်လေးချက်ကြည့်မယ်နော်အေးကြည့်မယ်โอเคအေးပွဲပြမယ်နော်အော်ငါကောင်း sorry record လေးပြီးလိုက်အောင်နော် record လေးပြီးလိုက်အောင်မယ် record လေး record လေးပြီးလိုက်အောင်မယ်ကဲကူလောတယ်တော့သူတို့ highlight လေးပြနေပါနော်ရ liquid နိုင်တာလက်ခံမျိုးရလာအိုတော့နိုင်ဆော့ပြီးမှန်တယ်အဲ့ဒါတော့မှန်တယ်ဘရိုနော်လာအိုတော့နိုင်ဆော့မှရမယ်ဘရိုလာအိုနိုင်ဆော့မှမနှမ်းမှန်ဆော့ရတာတော်တော်ကြီးပေါ့ပါသွားမှာကဲညီကိုတို့ကျွန်တော်15မိနစ်နေပြန်တွေ့မယ်နော်ဒီမှာကောင်တောင်းလေးပြီးရင်15မိနစ်နေပြန်တွေ့ပါမယ်နော်15မိနစ်နေပြန်တွေ့ပါမယ်ညီကိုတို့
ကဲကျွန်တော် Alter Ego နဲ့เนาะကျွန်တော်မလေးရှားသင်းတို့ Best of 3ဆော့ကြမယ်ပွဲလေးကိုလည်းဆက်ကြည့်ရမှာဖြစ်ပါတယ်ညီကိုတို့ရေ let's go let's go let's go Alter Ego go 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 เนาะကဲကြည့်ကြမယ်ညီကိုတို့ let's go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  เนาะဒီပွဲပြီးလို့ရှိရင်တော့ကျွန်တော်မြန်မာအခါရင်တော့ကျွန်တော် Facebook ကညီကိုတွေကျွန်တော် live stream လေးခွဲပါမယ်ဘယ်လိုခဏလေးပါနော် Facebook ကညီကိုတွေကျွန်တော် live stream အသစ်လေးပြန်တက်လာခဲ့ပါမယ်နော် live stream အသစ်လေးပြန်တက်လာခဲ့ပါမယ်ဟော damn okay it's okay it's okay it's okay control A control C okay ကဲYouTube လူတွေကဆက်ကြည့်လို့ရတာနော် YouTube လူတွေကဆက်ကြည့်လို့ရပါတယ်နောက်ဝိုင်းနိုင်မယ်ခံစားရတာတိတ်ခံစားရအောင်ပဲလာဦးလောက်ကတော့ပြုတ်တော့ပါတယ်နင်တို့ကလည်းเนาะအဲ့လောက်ကြီးတော့ဥစ္စာမဖြစ်ပါနဲ့လာဦးလောက် easy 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 ကောင်းပါလေဆရာကြီးပဲလာဦးတော့နိုင်မယ်မျောလင်းရပါကြောင်း blue blank ကြီးလာဦးတော့နိုင်ပါလေ brother ကဲနောက်ပွဲဝိုင်းနိုင်မယ်လို့ခံစားရလားတဲ့เนาะကိုသေးဘယ်ရောက်နေလဲပြောပြပါအောင်ကိုသေးမြန်မာဘွဲလာလိမ့်မယ် brother မြန်မာဘွဲကျရင်လာလိမ့်မယ်ဟိုကယ်ရာနဲ့ကာလီဇီတို့နဲ့သင်းနေလားဟုတ်တယ် brother ကြီးကဲမလိုက် share လေးလို့ရောအေးပွဲလေးစရွယ်ဖြစ်ပါတယ် Alter Ego ကဲစပြီကဲဒီဘက်မှာတော့မြေပုံလေးကတော့ flying ကလောက်ပါညီကိုတို့သုံးပွဲနိုင်ပါပါเนาะနိုင်ပါပါ easy ပါ brother တို့နိုင်ပါ easy သုံးပွဲတော့နိုင်နေကဲလက်မလေးနေပါအောင်လိုက်ရှင်းလေးတစ္ဆာရလို့ပါညီကိုတို့ Facebook ညီကိုတွေလက်မလေးနေပါအောင်လိုက်ရှင်းနဲ့ဝင်လာပြီဆိုတော့ねလက်မလေးတယောက်ချက်လောက်ကြောက်ချက်လောက်ဝိုင်းဝန်းပြီးနေပါအောင်မြာ let's go ကဲပွဲလေးရစပြီ Raider တို့เนาะ Ego နဲ့ကျွန်တော်ဒီဘက်ကမလေးရှားတင်တို့ရှင်ပြိုင်ကစားသွားမယ် Best of 3 series game 1မှာဖြစ်ပါတယ်ကဲเนาะကျွန်တော်မလေးရှားနဲ့အင်ဒိုတစ်ဖြစ်လဲ Ego တို့ပွဲစဉ်လေးကိုတော့ဆက်လက်ပြသပြီးသွားမှာဖြစ်ပါတယ်เนาะ Best of 3 series game 1မှာเนาะကျွန်တော်ဒီဘက်မှာတော့မလေးရှားအသင်းအနေနဲ့တော့ first pick first ban ရတိုင်းနဲ့ပဲ Fanny တွေ Harley တွေ ban အေးအနေနဲ့တော့ဒီဘက်မှာကျွန်တော် Fia တွေပတ်ကွေတွေတော့ ban တိုင်းနဲ့ပတ်သက် ban လေးနှစ်ကောင်ကတော့ထပ်တော့ကြည့်ရမယ်ဗျမြန်မာပွဲတော့ကျွန်တော်ဖိလစ်ပင်းတွေကိုတော့2-0နဲ့ရှုံးသွားတယ်ဘယ်လိုเนาะဒါပေမဲ့ဒီနေ့ဒီပွဲပြီးလို့ရှိရင်တော့လာအိုပွဲနဲ့ထပ်ဆော့အောင်ပါဆိုတော့လာအိုပွဲနဲ့ပွဲလေးတော့ဆက်တော့ကြည့်ရမယ်ဗောနော်
ကဲ like share လေးလုပ်ပါရောလက်မလေးနေပါဘလို့ရပါတယ် like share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  လက်မလေးနေပါရောလက်မလေးတယောက်ချက်တော့ let's go ဟလာကဲเนาะဒီပွဲပြင်မြန်မာပွဲရှိမယ်เนาะဒီပွဲပြင်မြန်မာပွဲရှိမယ်ညို့တို့မလေးရှားရဂျိုင်းရမဟုတ် bro ဘာမိုးရယ်တင်းရီရယ် flash ရယ်ပေါင်းလာတာ bro เนาะကောင်တွေက SRD ကကောင်တွေမပါဘူးရဂျိုင်းရကောင်တွေမပါဘူး bro မလေးရှားကျောင်းမြန်မာကတော့မလေးရှားကိုနိုင်ထားတယ်ဗျကဲဒီဘက်မှာတော့ phobia ဘာညာပဲ ban သွားတယ်ဆိုတော့လဲ first pick ဘာယူမလဲ first pick ဘာယူမလဲเนาะမလေးရှားတင်းအေးရလက်ကောင်းတယ် bro เนาะ3ပွဲဆော့3ပွဲလုံး2စီးနဲ့နိုင်ထားတာ3ပွဲလား4ပွဲလားမသိဘူးเนาะ4ပွဲဖြစ်မယ်ဟာ2 way လေးနဲ့ကြော်လာအောင်မယ်เนาะဟုတ်တာဖြစ်မှာဆိုနောက်ကျနေမှာဆိုကြောက်စေးချင်းဦး brother 99 star thank you so much ပါကျေးဇူးအများကြီးတင်ပါတယ်အေးနဲ့ liquid နဲ့တွေ့ဦးမှာလားတွေ့ဦးမှာအေးနဲ့ liquid လည်းတွေ့ရအောင်မှာเนาะတို့တပွဲကြံသေးတယ်ချဖို့အတွက်ကဲ Zushin first bid ဒီဘက်မှာ Marcel နဲ့ကလောက်တော့ပြန်ယူသွားတယ်ပေါ့နော်အာလက်တော့ Marcel လေးရွေးချယ်ထားရင်အာဖီတွက်ကတော့ကလောက်ပါကဲနောက်မှာအားလုံးနဲ့ Fredwin ထင်နေနော်ဒီကောင်နဲ့ဂျူရေးပဲစော့တာဂျန်ဂလာချီဘီဆိုတော့ဘလို့ရချီဘီကဂျန်ဂလာဥစားပဲစော့တာဘလို့ဂျူရေးပဲချတာဗျာနော်အဲ့ဂျူရေးပဲနဲ့ပဲ Grand Final တက်ခဲ့တာဆိုတော့ကဲ Fredwin ဒီဘွဲတော့ကြည်ကောင်းပါဘလို့ဒီဘွဲတော့ကြည်ကောင်းပါအင်ဒိုမလေးကတော့ကြည်ကောင်းပါနော်ကဲဒီဘက်မှာတော့ဘာယူမလဲဘာစီယာလေးတော့ထုတ်သွားပြီဗျာကျူမီဘာစီယာဗျာဖရဒဝင်းနဲ့ဘာစီယာတွေပဲကြည်နေရတာဟေးဂျူလေးပဲတွေပဲเนาะလာအောင်နဲ့ပွဲတော့ဘယ်လိုလာအောင်လဲမသိဘူးဗျာကဲတော့ဒီဘက်မှာတော့ full banning လေးကောင် ban အောင်လို့ရှိနေသေးနေပဲဘာ ban မလဲတစ်ဖက်လိုနေသေးတယ် Roma ban လို့ရအောင်မယ်ဂိုးလိန် ban လို့ရအောင်မယ်ကလောက်နဲ့ဟဲမဲ့ဂိုးလိန်နေပါပြီပဲ ban မလားဒီကောင်တွေကတော့ Nino Hero ပိတ်လောက်တယ်မလေးရှားဘက်ကတော့နောက်ပွဲဘယ်ချိန်လဲတဲ့နောက်ပွဲကမြန်မာစံတော်ချိန်9:15လောက်ဖြစ်မယ်ဘလို့เนาะ9:15လောက်ဖြစ်မယ်ကျွန်တော်မြန်မာနဲ့လာဦးက9:15လောက်ဖြစ်မယ်ဘလို့မြန်မာစံတော်ချိန်เนาะမြန်မာစံတော်ချိန်9:15လောက်ဖြစ်မယ်ကဲဒီဘက်မှာတော့ Granger လေးတစ်ကောင်တော့ရွေးချယ်ပြီးတော့ ban တိုင်းနဲ့ပဲတစ်ဖက်မှာတော့ Nino ရဲ့ယူဆောင်နေပါတယ်မပေးဘူးဗျာเนาะထင်ပါတယ်ပြီးတော့ Nino Hero တွေကတော့ပိတ်မှာကဲ last ban လေးနှစ်ကောင်တော့ထပ်တော့ ban ရပါအောင်မယ်ကဲเนาะဘာ ban ဝါမလဲဂိုးလင်းလေးတကောင်တော့ Harry လေး ban မလား Harry အော် Medida ban ဝါကောင်းတယ် Medida Fredwin အားလို့ဆိုရင်တော့ထုခံမှာအေးရနားလေတယ်ဗျာเนาะမလေးရှားကလည်းဘလို့အမှတ်တော့လိုနေတာဒီကောင်တွေလည်းယုံမှာပဲသီလားအေးရတော့အမှတ်မလိုတော့ဘူးဒီကောင်တွေကတန့်သွားပြီဂျပန်အေးရတော့အမှတ်မလိုတော့ဘူးမလေးရှားကတော့အမှတ်လိုသေးတယ်เนาะသူကတောက်လျှောက်ရှုံးလာတာဆိုတော့ကဲဒီဘက်မှာဆိုရာ offlane ထပ်ဘန်တိုင်းနဲ့နီနိုပါပေးနီနိုလက်ပုလားနီနိုလက်ပုကြိုက်လားဘလို့ကဒီဘွဲကိုလည်းအတန်ချန်လိုက်မယ်ဘလို့เนาะဒီဘွဲနည်းနည်းအတန်ချန်ကျွန်တော်လောင်တဲ့ဘွဲမှာ share ဟဲမယ်တိုင်းเนาะ
လာအောင်နဲ့ပွဲမှာ share ဟဲလာအောင်နဲ့ပွဲမှာ share ဟဲကဲဒီဘက်မှာတော့ Nino တို့ကတော့ Alice ပါခဏလေးဘရိုကျွန်တော်မျက်စင်းလေးခတ်လာအောင်ဒီပွဲလေးမစခင်နော်ခဏလေးပါညီတို့ခဏလေးပါ10 မိနစ် ကဲတော့ဒီဘက်မှာတော့ last pick ကင်မီလေးတော့ထုတ်သွားနေတယ်ဒီဘက်မှာတော့ကရီနဲ့ခလီယာထုတ်ခါလီထုတ်သွားတယ်ဗောနော်ဆိုတော့ပွဲလေးကတော့ကြည်ကောင်းပါဘရို let's go ကဲအေးနော်အင်ဒိုလားမလေးလားကွန်မန့်လေးမှာမှန်သွားပြီလို့ရပါတယ်လက်မလေးမပေးရသေးဘူးလက်မလေးတယောက်ချက်လောက်နေသွားပြီပါဒီပွဲပြီးရင်တော့ကျွန်တော်မြန်မာပွဲဆက်ကြည့်မယ်ဗောနော်ဒီပွဲပြီးရင်တော့ကျွန်တော်မြန်မာအသင်းလောင်နဲ့ဆော့ရမယ်ပွဲလေးလည်းရှိနေသေးတာဖြစ်တယ်လျောက်နော်ကဲဒီပွဲလေးဆက်ကြည့်မယ်ဗျာနော်ကဲနော်ကျွန်တော်ဒီဘက်မှာဂျူရေးပဲဂျန်ဂလာနှစ်ကောင်ပဲဘလို့နော်ဘလို့တွေကျွေးသွားမလဲဘလို့တွေချကြမလဲဆက်ကြည့်ကြမယ်ဗျာမြန်မာချင်းနီစိုးရင်မြန်မာချင်းနီကတော့မစိုးရင်အောင်ဘလို့လာအိုနိုင်လာလိုက်ရင်ကောင်းသွားပြီလာအိုနိုင်လာလိုက်ရင်ပြီးသွားပြီနော်မနက်ဖြန်3ပွဲတော့အနည်းဆုံးတစ်ပွဲနိုင်ရင်တက်ပြီဒီနေ့လာအိုနိုင်မှုလို့နေတာဘလို့ပဲနိုင်နိုင်ပေါ့နော်2-1ပဲနိုင်2-0ပဲနိုင်နိုင်လာအိုနိုင်လာလိုက်ရင်ရကဲ live stream နဲ့ဝင်လာရင်တော့လက်မလေးနေသွားပြီပါကျွန်တော် live stream လေးအသစ်စာရလို့ပါเนาะအသစ်စာရလို့ပါ Facebook ညီကိုတွေလက်မလေးတယောက်ချက်လောက် let's go ကဲเนาะဒီဘက်မှာတော့ Indo နေနဲ့เนาะကျွန်တော် Changala Yazuki နေနဲ့တော့ဘာစီယာနဲ့ပဲပွဲထွက်လာနေတယ်ပဲတည်ရတိုင်းပဲဒီဘက်မှာ Jungle အသီးလေးစား level 2ဘာညာရ Jungle လေးပါလေးတော့ဒီဘက်မှာ blue bat လာစားဖို့လို့ရှိနေအောင်မလားဘာမှာအားတော့ LS လိုင်းနေလေးကတော့ ER ရောင်သွားရတယ်ဆိုမှဖျဲရင်တော့ Nino ကတော့ပူဖျဲလို့ရရင်နေထားပါမောင်းထုံမရမှာနော်မောင်းထုံမရမှာဂျန်ဂလာမှာ ready မရှိဘူးယာသူကီက ready မရှိတဲ့ timing ဗျနော်ဒီဘက်မှာတော့ LS လုံးချင်တိုင်းတော့လုံးအပေါ်မှာတော့ကလောက် share ဖြဲတိုင်း share ဖြဲတာဟိကဲတာဗာဒီက rolling flicker တန်းတော့ပေးထားနေတယ် ribbon monster လေးတော့မစားတော့ဘူးဘရိုအနေရများတယ်ဇူရှင်းနေဆိုလို့ရှိရင်အဲ့ဘာစီယာ fat blood ပါပေးရမှာနော်အဲ့တခုရှိတယ်အောက်လမ်းမှာတော့ dash strike ဘာညာရိုက်အားလော့credit ပါရောချိန်ထားနေပဲ trading jungle စားနေတာလေးတော့ master light တော့ကြည့်ပေးထားတော့မယ်ဗျနော်ဒီပွဲလေးကိုအတန်နဲ့ခြံလိုက်မယ်ဘရိုနော်အရင်ဗတယ်လောက်မှာပဲကတ်ဆုံးကွန်မန့်လေးဖတ်ပေးမယ်မြန်မာပွဲဒီပွဲပြင်လာမယ်နော်ဟိုကျွန်တော်မြန်မာပွဲအတွက်အားမရှိတော့မှာဆိုလို့ရဘာဒီကဘာလုပ်တာတော့တာဝါကြီးတဲ့ပြေးဝင်သွားတာပါတဲ့နော်ယာသူကီရန်ကောင်းနေအိမ်ပြန်လိုက်ရပြီဘရိုနော်ဒီချိန်ပြန်မရမှာဒီချိန်ပြန်ပြီးတော့မှဒီဘက်မှာတက်တဲ့ပါညာပြန်လာပေါ့နော် flying cloud နဲ့ဆိုတော့လည်းမြင်တာတော့မြင်တယ်လောက်စင်ပြေလားဖလော်ပင်းရှုံးလို့တော့မထွက်သေးဘူးလားဒီနေ့လာအိုရှုံးရင်တော့နည်းနည်းပြဿနာရှိတယ်နော်ဒီ
ဒီနေ့လာကိုရှုံးရင်တော့လည်းပြဿနာရှိတယ်တတရစကစ်ပြီလားဒါဘာစီယာ rolling Fred တွင်းကိုပြေးအုပ် Retry ပေါက်ဖို့အတွက်အော်ဘာစီယာ stand ဝင်နေတာကဲ Hiroki တော့ရလိုက်တယ်ဆိုပေမဲ့တာတင်နဲ့တော့လဲထားတဲ့အပိုင်းတွေများရှိနေမလားဒီဘက်မှာတော့ခါလီလေးတကောင်မထက်တော့ white final slam နဲ့အဝေးအောင်မောင်းထုတ်ပေးရဆိုပေမဲ့နော် Hiroki ကတော့1 for 2 trade တာတယ်လေးလည်းမပြီးသေးဘူး Van Jan နဲ့တော့ live တော့ dash ပေးတိုင်းနဲ့2 for 2 trade တာတယ်လေးရလိုက်တာဆိုတော့မလေးရှား into လေးကတော့မစိုးဘူးဗျာနော်ဂျန်ဂလာပေးလိုက်ရတာလွင်okay ဗျာနေလာအိုတော့ရှုံးလို့မရဘူးဘရိုလာအိုရှုံးသွားလို့ရှိရင်နည်းနည်းပြဿနာရှိတယ်နော်လာအိုရှုံးသွားရင်တော့နည်းနည်းပြဿနာရှိတယ်ဒီဘွဲတော့ကျွန်တော်အင်ဒိုအားပေးရကောင်းတယ် AU အားပေးရကောင်းတယ်ဘရိုနော်မလေးရှားအသင်းရှုံးတာပူကောင်းတယ်မလေးရှားအသင်းရှုံးတာပူကောင်းတယ် AU အားပေးလိုက်နော်အဲ VNN နဲ့ဖလပင်းပွဲလည်းအခုစော့နေပြီ VNN နဲ့ဖလပင်းပွဲလည်းဥစ္စာကိုအားပေးလိုက်ဖလပင်းကိုအားပေးလိုက်အဲ့ဒါကောင်းတယ်ဖလပင်းနိုင်ကောင်းတယ်အင်ဒိုနိုင်ကောင်းတယ်မလေးရှားနိုင်တာပဲကောင်းပါတယ်เนาะဒီကောင်တွေမနိုင်တာပဲကောင်းတယ်ဒီကောင်တွေအမှတ်လုံနေတာဘရိုဒီကောင်တွေကအမှတ်လုံနေကျွန်တော်မြန်မာအသင်းနဲ့နည်းနည်းဥစ္စာဖြစ်ဟတ်တူဟတ်ကြည့်ရင်တော့ကျွန်တော်မြန်မာတားတယ်ပေါ်လန်ကလောက်လေးမသေးုံတမယ်ပဲတော့ပြေးလာနေတယ်ဘာစီ rolling golden hour 3 မိတိုင်းနဲ့ပဲဘာစီ rolling အုပ်ထားကွစ်စကန်ဟီနေဆိုပေမဲ့เนาะ spray တွေအောက်မှာတော့ဘလို့မှတော့သွေးမတက်တဲ့အနေထားမှာခါလီကေးတကောင်ထပ်ပေးထားရရင်းနဲ့ပဲအောင်လန့်အဲလစ်ကဘလို့ဖြစ်တာတော့အော်ဟိုမှာဂျန်ဂလာပြောက်နေလို့လည်းပါတယ်ကဲပေါ်လန်ကရီလေးတကောင်မထက်ရအောင်ပါဗျာမင်းအေးကြီးကတကောက်ကောင်းတာဗျာသိလားနော်ဒီကောင်ဒီ play off တာမတက်တာဘလို့ Asian Game မှာတော်တော်ဆော့တာကောင်းနေကဲ Vanyan နဲ့ dash ဒီနိုးက level နောက်ကျနေနော် level နဲ့ရင်းနောက်မကျဘူးတတဲချောင်းလည်းပါတော့ပါတယ်နော်ဘာမှ second တတဲလေးတွေထက်တော့ကြည့်ရမယ်ဒီအတိုင်းပဲဒီဘက် decisive ပေးမဲ့ကောင်တွေတအားများတာရာသူကြီးရဲ့တတဲရဖို့ chance ကတော့ဒီဘက် golden hour ဘာညာလေးနဲ့နော်ထိမ့်မိထားရင်ရလောက်တယ်ဟိုလင်းကိုလိုက်တိုက်နေတာခါလီဒီဘက်မှာတော့ retry ပေါက်မလားဘာစီကအုပ် retry ပေါက်တော့ဟုတ်တယ်ဟေ့အောင်ကြီးရာသူကြီးကကောင်းတာ cloud blazing jura ဒီဘက်မှာ price ကိုခွဲ final လည်းရိုက်ထားပြီးနဲ့ cloud damage တွေအောက်မှာတော့ fred တွင်းတေဆုံးသွားခဲ့ရင်းနဲ့ပခါလီတကောင်ပြေးနေရပြီဟိုဘက်မှာလည်း Gavin တကောင်တေဆုံးသွားခဲ့ရင်းနဲ့ပဲ Hiroki တွေကတော့3ကောင်တကောင် trade မပြီးသေးဘူးထပ်တော့ချနေရင်းနဲ့ပဲအားလော်လေးတကောင်မထက်သေးသွားမယ်အနေထားတစ်ခုမှာ Hiroki 4ကောင်တကောင် trade တာတယ်လည်းမရလိုက်တဲ့လျက်မှာတော့မလေးရှားသင်းရေစကြီးဖို့တော့ရှိတယ်ဗျနော်ရေစကြီးဖို့တော့ရှိတယ်ကဲထုတယ်ဗျာမင်းအေးကြီးကတော့တကယ်ထားမထားတာလို့အေးရတကယ်ထားမထားတာဟေးလေမာလည်းချတော့မလားမာဆယ် tracking shot နဲ့ cloud blazing jura တွေနဲ့တော့เนาะဒီဘက်ကမေလေးတကောင်မထက်တော့တေဆုံးသွားခဲ့ရင်းနဲ့ပဲတအားလောက်တာဗျာမင်းအေးကြီးကထားမထားကဲဒီဘက်မှာ grease speed light ဝီဖွင့် light တော့ပြတ်ထားနေတယ်ပဲဖြစ်သေးရလား upright တော့ခွဲသွေးပြန်တက်3 3 man လောက်ဒီတော့သွားတော့ချုပ်တိုင်းနေပဲတေးပြီးဒီဘက်မှာ Fred တွင်းတကောင်မှာပြေးနေရရင်လည်းပဲနောက်က4တောင်များ6မိနစ်4တောင် wrap up ကြိတ်သွားခဲ့တဲ့နောက်အော်နီနိုကတော့အောက်နော်တာဝါလေးမကျသွားဘူးဘက်ပြန်ထွက်သွားနေတယ်ပဲကဲအလေတန်းမှာတာဝါကြီးချိုးနေပြီနော်ဒါတို့ဒီကောင်းလေးဒီမှာအချိန်ကြာနေရနဲ့ကတော့မစ်ကတာဝါပါပေးလိုက်ရပြီဆိုတော့ရှုပ်ကုန်ပြီဘယ်လိုနော်မလီရှားတော့လောက်ပါပဲဒီကုန်းကြီးလဲနေကွာခေါင်းတော်မူးလာထိုင်ရတာရှစ်ကြောင်ခုံပြောင်းလာထိုင်ရတာအားမရအောင်မြန်မာလူပဲထိုင်တာကောင်းတယ်အဲ့ဘူဆန်နဲ့ထိုင်ုံနေမကြိုက်မြန်မာလူလေးပဲထိုင်ပြီးကတ်ဟလားမြန်မာလူထိုင်ရတာပဲကြိုက်ကဲဒီဘက်မှာတော့နောက်ဆုံးတာတယ်လေးပေးလိုက်ပါပြီပြီးတော့လာလူလူကလည်းမရတော့ဘူးဆိုတဲ့အနေတစ်ခုမှာမလေးရှားသင်း6မိနစ်6000ဘလို့6မိနစ်ကို6000မင်းအေးကြီးကထုကြအေးကြီးလည်းမနှက်ဖန်ကျွန်တော်မြန်မာနဲ့ဆော့ရမှာနော်အေးကြီးလည်းမနှက်ဖန်မြန်မာနဲ့ဆော့ရမှာအေးကြီးနဲ့ပွဲကြံသေးတယ်ဗျာကျွန်တော်တို့မြန်မာဆော့ဖို့9မိနစ်6000 Hiroki 7ကောင်3ကောင်ရ
ကောင်းပါလေဒီပွဲ2စီးနဲ့ပြီးတော့ကျွန်တော်တို့မြန်မာပွဲလေးကြည့်ရတာဗောလေ final slap rolling Poland second outland second မင်းနော်မတော့မပါသေးဘူး second tower တွေအကုန်ပေးရမယ်နေထားဗျဆရာသမားတွေကလောက်က rapid boom နဲ့နော် golden step တွားနေပြီအိုင်ဒန်3ခွက်ကတော့မကြခင်ရတာတော့ကရီးနဲ့နောက်ကတိတ်မကွာဘူး2000လောက်ပဲကွာနော်အိုင်ဒန်တစ်ခွက်စာလောက်ပဲလူလည်းမထမ်းနိုင်တော့လူလည်းမထမ်းနိုင်တော့ဘူးကျောင်းနေတော့ကမ်ဘောဒီးယားတက်လာပြီဘရိုကမ်ဘောဒီးယားရဲ့ဖိလစ်ပင်းရဲ့အင်ဒိုရဲ့ကတော့တက်လာပြီ9သိန်းထဲမှာပါဘူးနော်9သိန်းထဲမှာပါဘူး3သိန်းကတော့တီကြွားလာပြီကျွန်တော်ဒီ web ပြီးရင်တော့ကြည့်ပေးမယ် game 1ပြီးရင်ကျွန်တော်အမှတ်စရာလေးလိုက်ပြပေးမယ်နော်အမှတ်စရာလေးလိုက်ပြပေးမယ်8သိန်းမှာ9သိန်းပဲတက်မှာနော်ကမ်ဘောဒီးယားရဲ့အင်ဒိုရဲ့ဖိလစ်ပင်းရဲ့တီကြတလောက်ဖြစ်သွားပြီတော့3 man လာတဲ့ cloud blessing jura purify တော့နှိပ်ကြမလို့ဦးကြောင့်ဟိုဘက် mega tower တွေထဲဒီပဲ light တော့ချတိုင်းနေပဲတကယ်တီးတဲ့ AE ကရီးတကောင်လမ်းပြောင်းနေတာကရီးတကောင်လမ်းပြောင်းနေတာ golden hour ဖြတ်တော့ချပေးတိုင်းနေပဲဒီဘက်မှာပြစ်ချက်တွေနဲ့တော့ monster kid တွေအော်နေကြတဲ့နောက် afi တကယ်ထုတာဟီလောလို့ပြီးအံ့ရုံပဲ125ဝင်ဘယ်လောက်ရမှာဘယ်လောက်မှမရဘူးလို့ဂျပန်သွားဆော့ရမယ်ဒါပဲဂျပန်မှာဆော့ရင်တော့ပတ်စံရမှာဂျပန်မှာဆော့ရင်တော့ပတ်စံစားရမယ်ပေါ့နော်အခုကတော့ပတ်စံမရဘူး125တော့ဝင်အောင်ဆော့ကဲဒီဘက်မှာတော့ခါလီတိုနီတို့30နဲ့ခေါ်လိုက်ဒီပါပေးလိုက်ရရင်လည်းတက်ချင်တာအရန်ဒီဘက်မှာတော့ Lana Flare flight ကင်ပေါက်ချင်တာပေးကွန်လေးခုံပြီးတော့เนาะရန်ကောက်ပါတယ်မလေးရှားတက်ပြက်နေရဘလို့เนาะအဆာကြီးမပါလို့နဲ့တူပါတယ်တအားကောင်းနိုင်ဝိုင်းကြီးနဲ့မတွေ့ခင်သူရဒီချိုးနေဦးမှာပဲမနှက်ဖန်တော့တွေ့ပြီလားမနှက်ဖန်တော့တွေ့ပြီစနေအေးရတကယ်တီးတာကဲလဲမှာတော့ user second လေးတလန်းထပ်တော့ယူတိုင်းနဲ့ပဲအောက်လန်းမှာတော့ ferrin ကာထားနေတော့ second tower လေးတလန်းတော့ကြံအောင်မင်းတော့အပေါ်လန်းလာမှာနဲ့ mega ကြီးอ่ะမရှိတော့ဘူးเนาะ bro အေးကြီးอ่ะ10မိနစ်နဲ့ဖြတ်တော့မင်းနဲ့ထူတဲ့ပွဲကိုအကြာကြီးမစော့တော့တော့ကဲ mega ရှိရပြီဗျာအောက်လန်း second တော့ low minion နေချိုးတာနဲ့တော့ရသွားဖို့တော့ရှိတယ်ဗျာ Dallas Strike တွေပါတယ်ရ final slot နဲ့ cloud ကိုဖမ်းနေတာ purify မရှိတဲ့ timing เนาะမှားတက်လို့ရှိရင်တော့မမှားတက်လည်းမရှုံးတော့ဘူး bro เนาะ10မိနစ်နောက်က12000ကြီးကြတော့လေရှုံးဖို့ကမရှိတော့ဘူးမှားရင်နှစ်ခါလောက်တင်း workout ပြီးလို့ရတယ်ကဲဒီဘက်မှာတော့ Bacon Call Lana Flag ကင်ပေါက်မလား Fast Law နဲ့ကတော့ Mega တလန်းစားတော့ Electron တော့2 man ဖြတ်တော့ stand ပြီးတိုင်းနဲ့ Club Blazing Jewel တွေအောက်မှာတော့ Legendary တွေပါ on နေကြရင်းနဲ့ပဲကိုယ်အော်ပါခဏလေးတော့ဖြတ်တော့ chain ဒီဘက်မှာ Cloud တောက်လျှောက်ပစ်တာနေနဲ့တော့ပွဲပြီးပြီ bro 10မိနစ်ပဲလို့ bro အေးကြီးအကြာကြီးမစော်ဘူး10မိနစ်ကြီးကြီးဒီလိုက4កောင်တည်နော်မင်းအေးကြီးတကယ်ကောင်းတာဗျကဲလက်မလေးနေပါပြီပါအေးကြီးအတွက်လက်မလေးနေပါပြီပါနော်မနက်ဖြန်ကြရင်တော့ဝိုင်းကြီးနဲ့အေးကြီးပွဲရှိမယ်ဗျဒီအေးကြီးပွဲလေးပြီးရင်တော့လာအောင်နဲ့ပွဲအကြောင်းမြန်မာအသင်းဆော့ဖို့ရှိမယ် let's go ပါโอเคမှတ်ကြည့်ပေးမယ်နော်
အားရောကမ်ဘောဒီးယား10မှတ်ဗျာ4-0ဗျာမင်းနော်4-0အလာကမ်ဘောဒီးယားနဲ့ဖိလစ်ပိန်းနဲ့အင်ဒိုကတော့တက်ပြီဘလို့နော်ကမ်ဘောဒီးယားနဲ့ဖိလစ်ပိန်းနဲ့တက်မြန်မာ1-2မလေးရှား1-2မလေးရှားရှုံးတာကောင်းနေဗျာနော်အင်ဒိုရှုံးသွားတာကောင်းနေစင်ကာပူကတော့0-4မင်းတွေ့တဲ့အသင်းတိုင်းရိုက်ခံနေလာအိုက1-3ဗီယက်နမ်1-2ကျော်မြန်မာ1-2ဟုတ်တယ် bro မိုက်ပိတ်ထားတာဒီမှာအလုပ်ကိစ္စတွေရှိလို့ sorry bro နော်အခုဘာကြည့်ကျင်သေးလဲ bro ဘာကြည့်ကျင်သေးလဲကျွန်တော်မှန်သွားပြီတောင်းတဲ့ပွဲကတော့ဒီပွဲပြင်လာမယ်ဗောနော်ဟာတို့ကဒီလိုလာတာမြန်မာလာအိုပွဲရှိမယ်မြန်မာငါ့စင်ကာပူနဲ့မလေးရှားပွဲကြီးလိုက်ပြမှာလားမသိဘူးဒီကောင်နေနော်ကျွန်တော်မြန်မာလာအိုပွဲလေးပြမလားမသိဘူးကဲသိကျင်တာဘာရှိလဲ bro နော်သိကျင်တာရှင်းမေးသွားပြီးလို့ရတယ်ဘာကြည့်ကျင်သေးလဲ
ပွဲမစခင်လေးပြပေးမယ် bro တို့3ပွဲနိုင်စစ်ဖြစ်ပြီ bro 3ပွဲနိုင်ဒီလိုစိမ့်သွားပြီဒါရဲ့3ပွဲနိုင်တဲ့သူတွေစိမ့်သွားတာပေါ့နော်ဒီမှာ1နဲ့3ကြည့်လိုက်စိမ့်အောင်ဖြစ်သွားပြီကျွန်တော်ဥစ္စာမဖြစ်သေးဘူးနော်မဖြစ်သေးဘူး2သီးနဲ့ရှုံးသွားတော့ဒီမှာဥစ္စာဖြစ်နင်မြန်မာပွဲရှိသေးတယ် bro လာအောင်နဲ့ဆော့အောင်မလာအောင်ကဘယ်ကကောင်နေလဲနော်ဒီဘက် CFU လားဘာမဟုတ်ဒါနိုင်မယ်ရကောင်နေနော်လာအောင်နဲ့ချအောင်မယ်ဗျာလာအောင်နဲ့အေးပွဲပြီးရင်ပေါ့နော်အေးပွဲတော့2သီးလောက်နဲ့ပြီးလောက်တယ် bro ကဲကြည့်မယ်ဗျာဒီဘက်ပြောင်းလာရတော့မနော် Okay let's goကဲစင်လေးတော့ရတော့ပါတယ်စင်လေးတော့ရတော့ပါတယ်၄နဲ့ငါကြိုက်တဲ့နေရာနေတက်เนาะဒါပေမဲ့3သင်းအောင်တေချာသွားပြီပေါ့နော်3သင်းအောင်တေချာသွားပြီဒီဥစ္စာမတေချာသွားတာတော့စင်ကာပူကတော့တေချာသွားပြီမတက်တော့စင်ကာပူကတော့၄ပွဲအောင်ရှုံးတာဆိုတော့เนาะသူတို့ကတပွဲမှရှုံးလို့မရတော့စင်ကာပူတင်းကတော့တပွဲမှရှုံးလို့မရဘူးတွေးတဲ့တင်းကိုနိုင်အောင်ဆော့ရတော့မှာနိုင်အောင်ဆော့ရဖို့ကလည်းအင်ဒိုနဲ့တွေ့မှာလားမသိဘူးကောင်ကြီးကနိုင်မှုအကြောင်းတော့မရှိဘူးလို့เนาะဟုတ်တယ်မလားအင်ဒိုနဲ့တွေ့မှာမလားအင်ဒိုနဲ့မဟုတ်ဖိလစ်ပင်းနဲ့တွေ့မှာစင်ကာပူကတော့မနိုင်တော့ဘူးဖိလစ်ပင်းနဲ့တွေ့ဦးမှာဆိုတော့သိရတယ်မနိုင်တော့စင်ကာပူကတော့ပြုတ်ပြီတည်ကြပါတယ်တဲ့ကိုပလန်ဘယ်တော့မိမယူမှာလဲအာလူပါသေးတယ်ပြလူပါသေးတယ်ဗျာစန်ဂျီယိုတော့တော်သဘောကျတယ်တဲ့မလေးနဲ့အင်ဒိုဆော့ပြီးသွားလားမလေးနဲ့အင်ဒိုအခုဂိမ်း2လာပါမယ်ဘရိုเนาะဂိမ်း2ခဏနေစတော့မယ်ဗျမြန်မာတက်နိုင်သေးတယ်ဒီနေ့လာအိုနိုင်လို့ရှိရင်တော့တူဖြစ်သွားမယ်ပေါ့နော်နက်ဖန်ဆော့မယ်3ပွဲမှာတပွဲနိုင်ကိုတက်ပြီခမာရီကောင်းတယ်ဘရိုထိတ်ဆုံးပါရှုံးပွဲမရှိသေးဘူးခမာရီကအင်ဒိုနဲ့တော့တွေ့ဖို့ကြံသေးတယ်ခမာရီကဘရိုဟန်ဆော့ရတဲ့ဟီးရိုကလည်းဂျူလေးပဲဂျန်ဂလာဖြစ်နေတာဟုတ်ဘရိုကီးရဖို့ကတော့မလွယ်ဘူးလေအဲ့လိုမဆဲကြပါနဲ့နော်1 to 5ဆိုတက်လား1 to 5ဆိုတက်တယ်ဗျာ1 to 5ဆိုတက်တယ်ကဲစပြီဘရိုနော်ဒီမှာ game 2ဒီပွဲလေးပြီးရင်တော့ကျွန်တော်မြန်မာနဲ့လာအိုပွဲလေးကြည့်မယ်ဘရိုနော်မြန်မာနဲ့လာအိုပွဲလေးကြည့်မယ်ဒီဘက်မှာတော့ flying cloud ဗျာနော် flying cloud မြန်မာစံတော်ချိန်9:15လောက်ဖြစ်ပါမယ်လာအိုနဲ့ပွဲပါဒီပွဲပြီးရင်တော့လာဖို့လို့ရှိရပါတော့နော်ဒီပွဲလဲမလေးရှား first pick ပဲဟာနော်ဒီဘက်ပဲပြောင်းနေလိုက်တော့မယ်ခွိုင်းကဲ record ပေးလိုက်ပါဦးနော်ဘာဖြစ်ကဲမပြီးဆုံးသေးတဲ့မလေးရှား versus အင်ဒိုနီးရှားတို့ရဲ့ game 2 game 1တော့တော်တော်ကြီးပြတ်တယ်10မိနစ်လောက်နဲ့ပဲဖြတ်ချဝိုင်းနေပဲ AE စနေ AE ဆိုတော့တကယ်တီးနေတဲ့နောက် game 2လေးမှာဒီဘက်မှာ fan တွေဟာလီတွေ ban ထားနေပဲဒီဘက်မှာတော့ hack up တွေဆိုတော့เนาะပကွီလိုတွေတော့ ban ထားတာလေးတော့မြင်ရမယ်ဗျာတပ် banning လေးတွေဆက်တော့ကြည့်အောင်မယ်ဘာ ban သွားမလဲလာအိုတော့နိုင်ပါနေဘလို့လာအိုကတော့ဒါပေမဲ့လာအိုလည်းအဲ့လိုနိုင်မဲ e-sport တသိန်းလုံးဆော့တာဆိုတော့လာအိုတော့သတိတော့ထားရမယ်ဗျကဲဘာတွေဘန်ဝါမလဲ
ကဲနောက်ဒီဘက်မှာတော့ဇူရှင်ဘန်သွားပြီအင်ဒိုတင်းဘာဘန်မလဲကဲနောက်ဒီဘက်မှာတော့ဖီယာဘန်သွားတော့ဆိုတော့ first pick ဇူရှင်ကလည်းသူတို့ကိုယ်တိုင်ဘန်လာဆိုတော့အပြောင်းလဲလေးတော့လှုပ်လာပြီမလေးရှားတင်းအော်ရဟိုးသာပါလိုက်ပြီ bro ဇွန်းဖြစ်သွားပြီရုံမာဇွန်းဖြစ်သွားပြီအခုနပွဲတွေကဇွန်းလားမသိဘူးเนาะကျွန်တော်ကြည့်မိလိုက်လို့ဒီကောင်းရုပ်ကြီးကအခုမှမှတ်မိတာဗျာနော်ဒီမှာဇွန်း sorry plan ဖြစ်ရလားဖြစ်တော့မဖြစ်တော့ဘူးနဲ့တူတယ်เนาะဒီနေ့လာအိုတော့နိုင်မရမယ်အင်ဒိုကဘာကောင်နေလဲနာမည်ရင်းနေနဲ့တော့မသိတော့ဘူးလေအင်ဒိုကဘလို့ AE တသိန်းလုံးပဲပါတယ်เนาะဒီမှာအာဖီယာဇဂီဟီဂျူမီအာလက်နီနိုเนาะအာဖီယာဇဂီဟီဂျူမီအာလက်နီနို၅ကောင်အင်ဒိုက၅ကောင် AE က၅ကောင်ကဲဒီဘက်ကတော့ first pick ကတော့ကလောက်ပါ bro เนาะအင်ဒိုဘက်ကတော့2ကောင်ဘာစီယာလေးပဲယူမလားဘာစီယာလေးပဲယူမလားဘာစီယာပဲယူတာကြီးဘာစီယာ if ပဲเนาะသူတို့ကဂျပန်မှာဆော့ဖို့ draft ကရှိနေသေးရဆိုရိုင်းမပြဘူးဒါမှမဟုတ်လဲဘာစီယာကြီးကအပိုင်ဟီးရိုးကြီးဖြစ်နေလို့လဲပါမှာပါဝိုင်းကြီးပဲချိန်လဲမြန်မာစံတော်ရင်9:15မှာလောင်နဲ့ဆော့ပါမယ်เนาะမြန်မာစံတော်ရင်9:15ဝန်းကျင်မှာလောင်နဲ့ဆော့ဖို့ရှိပါမယ်เนาะမြန်မာပွဲပဲချိန်လဲမေးနေကြတယ်သူတွေအတွက်ဇွန်SORN SORNလားSORN လို့ခေါ်တာ SORN ကဲဒီဘက်မှာတော့အကိုင်းနဲ့ခေါ်ပြเนาะဒီမှာအကိုင်းကြံကလာနဲ့ချွဲစတီးစွန်းလားကော်စွန်းလားအဲ့ဒါတော့ကြည့်ရမှာပဲဘယ်လိုเนาะအခုဒီပွဲကသူဘာကိုင်းမလဲတော့မသိဒီဘက်မှာတော့တပ်ပစ်ကလောက်မရတော့ဘူးဆိုတော့ဘာကိုင်းမလဲအေးကရီလားအာဒီဝါကောင်နေမဟုတ်ရင်ပြီးတော့မင်းအဲ့စကားရိုင်းနေတော့မင်းအဲ့စကားရိုင်းလာဦးရှောင်းရင်တော့မလစ်ပါဘူးလာဦးရှောင်းရင်တော့မလစ်ဘူးနိုင်တော့ကောင်းတာပေါ့ဗျာနင်တို့ကလည်းအဲ့လိုလစ်ပြီလားပဲမင်းနေကြတယ်ဒုက္ခပဲလစ်ပြီလားဟိုလက်ပြီလားတွေပဲလုံနေဒုက္ခပဲကဲဒီဘက်မှာတော့အတလက်ယူပြီးတော့မာဆယ်တော့ဘန်သွားပြီမလေးရှားအဆာကြီးလားမဟုတ်ဘူး bro ဘာမိုးတို့เนาะတင်းရီက3ကောင်ရောသမမှွေတာမလေးရှားမပြန်ရသေးဘူးလားပြန်ရင်တော့ကိုယ့်ဘာကိုပဲပြန်တော့เนาะမင်းတို့ကလည်းဆောင်းလုံးအားကြီးတယ်အဲ့လောက်ကြီးကြတော့လုံးအားကြီးတယ်သိလားမင်းတို့တစ်ခါလေကြလို့ရှိရင်မင်းတို့အားပြီးတာနဲ့မတူဘူးသိလားမင်းတို့ကမုံလို့အဲ့လိုကြီးပြောနေလို့ပဲမင်းတို့မုံတော့ဘယ်သင်းကိုပို့မှာပြောဘယ်သင်းကို international ထွက်သွားခိုင်းမလဲပြောဝိုင်းဂျီကိုဘယ်သင်းနိုင်လဲမြန်မာနိုင်ငံမှာပြောဘယ်သိနိုင်လဲဝိုင်းကြီးကိုမအားပေးခြင်းနေမင်းတို့လကားကြီးလိုက်ဆဲမနေနဲ့တကောင်းနိုင်ငံအကောင်းဆုံးသင်းအဲ့လိုသွားဆော့ရအောင်တိုင်ပတ်နေတာတခြားသင်းတွေသွားဆော့ရင်ပြောမနေနဲ့တော့เนาะရလက်ကပြောဘယ်သင်းဝိုင်းကြီးကိုနိုင်လို့လဲပြောဘယ်နှစ်ရှိပြီလဲเนาะ season 1တော့ကပဲတခါဟိုမှာမသစီနိုင်သွားတာ season 2 season 3ဝိုင်းကြီးရှင်နိုင်တဲ့သူရှိလို့လား NEC ဆော့လဲ NEC လဲချန်ပီယံမှာလीဝိုင်းကြီးပဲလीဟာလာမြန်မာအကောင်းဆုံးသင်းသွားဆော့နေတဲ့ကိစ္စအောင်မင်းတို့တခြားသင်းမင်းတို့အားပေးတဲ့သင်းတခြားသင်းတွေတော့ဆော့ရင်ရောအဥသာဖြစ်မယ်ထင်လို့လားပြောအလကားနေဟိုမထွက်သေးဘူးလားဟိုထုံးရှုံးရင်လစ်ပြီလားနေနဲ့စိတ်ထဲမှာမုန်းတရားတွေပဲများငါဝိုင်းကြီးဖန်လည်းမဟုတ်ဝိုင်းကြီးလည်းအားမပေးဘူးเนาะမြန်မာအသင်းဆိုတဲ့စိတ်ဓာတ်နဲ့အားပေးနေတာ
ဒီမှာအသိကျွန်တော်ဒီမှာ Falcon ဆော့လဲအားပေးမှာပဲ G တိုင်းဆော့လဲအားပေးမှာပဲမသက်စီဆော့လဲအားပေးမှာပဲကျွန်တော်မြန်မာအသင်းဂုံအောက်မှာဆော့နေတာပေါ်ပေါက်လားမင်းတို့တခါကြီးရလို့ရှိရင်လွန်တယ်ကွာဒီက comment မှန်တာဟဲ့ဘသူမဆိုနိုင်ညင်မှာပဲလीဘသူမဆိုနိုင်ညင်မှာပဲလीမင်းဘန်းပြီအားချောင်းနေဘသူမဆိုနိုင်ညင်မှာပဲကျွန်တော်တို့နိုင်ညင်တာဆော့နေတဲ့ player တွေကပုံမနိုင်ညင်ဘူးလားပြောပြောမင်းတို့တခါလေးဘန်းမှာတခါလေးဘန်းမှာမင်းတို့အောင်နောက်နေငါတို့တော့နိုင်စီချင်တာကွာစော့နေတဲ့ကောင်တွေကပူနိုင်ချင်မှာပေါ့ဒီလောက်အစဲခံနေရရှော့ရင်ဒီလောက်အစဲခံနေရသူတို့နိုင်ချင်မှာပေါ့နိုင်တော့လည်းအကောင်းပြောလို့လားမင်းတို့ကမအားပေးနေရေးသားမအားပေးနေရှောက်ဆဲမနေနဲ့ဒိတ်ပဲမရှိဘူးနော်ကျွန်တော်ပြောရင်ပြောတယ်ဖြုံးမယ်နော်ကျွန်တော်တို့ဒီလောက်နိုင်စီချင်တယ်စော့နေတဲ့ player တွေကသူတို့အစဲမခံအောင်ပူမနိုင်ချင်ဘူးလားပြောသူတို့လည်းစူးစမ်းပန်းစားစော့မှာပဲလीဟုတ်လားကဲနော်ဒီဘက်မှာတော့ granger ယူသွားပြီနော်ဒီဘက်မှာတော့လက်ပူတွေခြောင်နေတော့ရွေးချယ်ဝိုင်းနေပဲနော် last pick လေးတော့ထပ်တော့ကြည့်အောင်ပဲဗျဟိုမှာ YouTube comment ကြည့်လဲဒါပဲ Facebook comment ကြည့်လဲဒါပဲကဲနော်ကျွန်တော်ဒီမှာဒီပွဲလေးပြီးရင်တော့ကျွန်တော်လာအောင်နဲ့ပွဲလေးဆက်ကြည့်ရမယ်ဗျာနော်ဆိုတော့ကျွန်တော်ဒေါသထွက်တာပဲ bro ရှေ့ရပွဲတွေ bro ကြည့်ရတဲ့အတိုင်းပဲကမ္ဘောဒီးယားနဲ့ပွဲဆိုဒေါသထွက်တယ်ဒါပေမဲ့မတက်နိုင်ဘူးလीရှုံးသွားတာလေရှုံးသွားတာကိုလက်ခံရမှာပဲဟလာနိုင်သေးချင်တာတော့ bro ထက်တောင်နိုင်သေးချင်တယ်ကျွန်တော်ပွဲပြနေနေတော့ဘလောက်ဒေါသထွက်လဲ bro ကြည့်တိတာကြည့်ကျွန်တော်ကြည့်တာနဲ့တိပါဒါပေမဲ့မတက်နိုင်ဘူးလीရှုံးသွားတဲ့ခါလဲရှုံးသွားနိုင်တဲ့ခါလဲနိုင်တယ်လို့အားပေးရတာပေါ့ဒါပဲလी bro အဓိပ္ပာယ်မရှိလိုက်ဆဲနေအကုသို့များတယ်ဟုတ်လားကိုယ်တိုင်လည်းအကုသို့များတယ်ကိုဆဲတာကိုသူတို့မြင်လားဆိုတော့မမြင်ဘူးနော်ကဲထားပါတော့เนาะမလေးရှားပွဲကြည့်မယ်လားပြီးရင်ကျွန်တော်လာအိုပွဲကြည့်မယ်လာအိုပွဲနဲ့မှရှုံးရင်မင်းတို့ဆဲရင်လို့ဆဲဟလားဒါကတော့မဖြစ်သင့်ဘူးเนาะကျွန်တော်ဖိလစ်ပင်းတို့ဘာတို့ရှုံးသွားတယ်ဆိုတော့ထားလိုက်တော့လက်ခံလို့ရတယ်ဟလားเนาะအမှလာအိုတို့ဘာတို့အရေးကြီးတဲ့ပွဲရှုံးလို့မဖြစ်တဲ့ပွဲတွေမှာတခုဖြစ်တယ်ဆိုလို့ရှိရင်ဒါပြောလို့ရတယ်ပြောလက်ခံလက်ကားနေလက်ကားတော့ရှောက်ပြောမနေနဲ့လीဟာเนาะလာအိုရှုံးသွားလို့ဒါဖြစ်တဲ့နဲ့ဒီလိုဖြစ်တဲ့နဲ့ပြောလူတိုင်းဒေါသထွက်တတ်တာပဲဟုတ်တယ်မလားတုံတန်ပဲလောက်ကြပေါ့လောင်တဲ့ပွဲကတော့နိုင်မရမှာဟုတ်လားထားပါအဲ့ဒါကြီးပြောရင်တော့နော်ပွဲပြတာဥစားဖြစ်ပြီးတော့တယောက်တည်းဖြစ်နေတာဆိုတော့ကျွန်တော်အတန်းခြံအောင်ပါမြန်မာပွဲတော့ကကဲဂိမ်းတူးလေးတော့စက်ကြည့်မယ်ဘလို့နော်အေးကတော့တကယ်တီးတာစနေအေးဆိုတော့တကယ်တီးပြီးနေတာကိုစီလာလိုက်မယ် brother တို့ကိုစီကသူမြန်မာပွဲကြရင်လာမယ်ပြောတယ်ပေါ့နော်သူအခုလောတယ်ကတော့သူစားတောက်တာပါညာလေးတော့လုံနေတယ်ဆိုတော့ကိုစီလာလိုက်မယ်ညို့တို့ခဏလေးစောင့်ပြီပါနော်စိတ်ကိုရှော့ရစိတ်ကိုရှော့ပါတယ်လို့စိတ်ကိုရှော့ပါတယ်စိတ်ကိုရှော့ပါတယ်စိတ်ကိုရှော့ပါတယ်ဆဲရင်တော့ရော့ဘန်းပြီးတာပေါ့ကဲစပြီเนาะဒီဘက်မှာတော့ AE
နော်တူးသီးလေးနဲ့ပဲပြီးပေမလားကျွန်တော်နော်မြန်မာပွဲလေးလည်းကြည့်ဖို့ကြံနေသေးတာဆိုတော့အားတွေကတော့ချန်အောင်မယ်ဗျာနော်မြန်မာပွဲပဲချင်းလဲမြန်မာစံတော်ချိန်9:15ဝန်းကျင်ပေါ့နော်အဲ့ထက်လဲစောနိုင်တယ်အဲ့ထက်လဲနောက်ကျသွားနိုင်တယ်ဒီပွဲကလည်းဒါဘယ်လိုလောင်မလဲချက်ကြည့်အောင်ပဲပေါ့နော်ကဲနော်ဒီဘက်မှာတော့ကျွန်တော်ဘာစီယာအနေနဲ့တော့ဂျန်ကယ်လေးတွေတော့နော် Grand ကူစားပေးနေပိုင်းလေးတော့ရှိနေနေပဲအလဲမှာတော့ကျွေးနေပြီ projector တွေကောကတော့ level 2ရှာဝိုင်းနေပဲနော်ဒီဘက်မှာတော့ချောင်းဇွန်းချောင်းတို့ဇွန်းချောင်းနော်အရေးကြီးတဲ့ပွဲဆိုတော့သူတို့ထုတ်ချပြီဇွန်းချောင်းသူတို့ကမလေးရှားဒီပွဲရှုံးသွားလို့ရှိရင်တော်တော်အနေများသွားတော့မှာနော်နောက်ပွဲတွေနိုင်အောင်စော့မရတော့မှာဆိုတော့ကဲအဲ့နံပါတ်4နဲ့နံပါတ်5ကိုလူးပြီးတော့လိုအပ်နေပြီဗျကဲတီးတဲ့သူတွေကတော့အဲ့လိုမျိုး comment ထဲမှာချင်းချင်းရိုင်းမင်းကူညီစွာနဲ့เนาะအဲ့လို reply လေးပြန်ပေးလိုက်ပါเนาะကျွန်တော်တချို့သူတွေကြတော့တကယ်မသိကြဘူးဗျာเนาะဘယ်ချိန်လာမလဲမြန်မာပွဲဘယ်တော့လဲဆိုတာเนาะအဲ့ဒါလေးချက်ဖြေပေးလိုက်ပါဗျာကဲဒီဘက်မှာတော့ projector ပြည့်เนาะအာလာလေးကတော့သူတော်တော်ကြီးနဲဝိုင်းနေပဲအိမ်ပြန်လိုက်မလားချောင်းနေနဲ့တော့ဒီဘက်မှာဂျီကွမ်တို့တင်ကျင်တာအตาလေးတော့ပြန်တော့ forward ထားရင်းနဲ့ပဲဂျီကွမ်တို့ projector ဖတ်ပလက်ပြီးအောင်တကယ်ကောင်းတဲ့ဇွန်းတကယ်ကောင်းတဲ့ဇွန်းအေးเนาะကျွန်တော်တန်မဏိဇွန်းလေးများဖြစ်နေမလားเนาะမင်းဂျီကွမ်တို့စောင့်ပြီးတော့တင်သွားတာဒီဘက်က projector ပစ်တာနဲ့ကတော့ဘိုးဘကွန်မိုလီဖြစ်သွားတဲ့နောက်အာလက်ဖတ်ပလက်ပြီးရတဲ့အပိုင်းလေးတို့ရှိမယ်ဗျာเนาะကျွန်တော်ဒီဘက်တော့ bro အင်ဒိုနိုင်တာကောင်းပါတယ်မလေးရှားကိုပြီးနိုင်တာတိတ်မကောင်းเนาะဆိုတော့တတ်နိုင်ဆုံးအခွင့်အရေးကောင်းအခွင့်ကောင်းရရင်တော့အင်ဒိုနိုင်ဝါပဲကောင်းပါတယ်ကဲเนาะဒီဘက်မှာတော့တာတယ်လေးကတော့ trap ပြီးမေးရရှိတော့တာတယ်ပတယ်လေးစိုင်မလားလောတဲ့အောက်မှာတော့เนาะနီနိုလေဖိုးရဖို့တော့ကတော့ကူဝေးနေရရင်းနဲ့ပဲเนาะမလေဖိုးပါညာရတာတယ်လေးတော့လာစိုင်မလားခေါအနေနဲ့တော့ gas တွေပါလေးရပြီဇွန်အနေနဲ့တော့ဒီဘက်က vision တွေပါတွေသွားတော့ပြဂျီကွမ်နိုလေးနဲ့เนาะ decisive pay ဒီပေါက်မလားအကိုင်းလဲပါနေရဆို heavy spin နဲ့ပေါက်ချင်လဲရ manipulation heavy spin တွန်းထုတ်ထားရဆိုမဲ့တာတယ်သွေးအများကြီးကျန်နေသေးတဲ့နေတာတစ်ခုမှာအကိုင်းပြန်တော့ထွက်လာပြီချောင်းဂျီကွမ်နိုနဲ့တကယ်ရောက်ပြီဇွန်းချောင်းဆိုတာနေเนาะနာမည်တစ်ခုတော့ရှိတယ်ပြောနေနေတော့သေသွားပြီလို့လက်ပူးနဲ့ခေါ်နဲ့နှစ်ကောင်သုံးကောင်နှစ်ကောင်ထွေးလိုက်ရရင်တာတယ်ဟိုတော့เนาะဒီဘက်ကဇွန်းစတန်ပေးတာနဲ့လက်ပူး damage နဲ့ရသွားတာဗျာတာတယ်ကUK 343ပဲချပါတော့เนาะပြောတတယ်ရလိုက်တာနဲ့မလေးရှားတင်းရတော့မစိုးဘူးပဲပြောအောင်ဗျာ243ဟိုမှာเนาะကဲအေးရလေ UK 3ကောင်ပြင်ရလိုက်တယ်တတယ်တော့ပေးလိုက်ရတယ်ဗောနော် first တတယ်ကတော့ရိုင်းတော့ပြဿနာတော့မရှိပါဘူးဘာမှအတလက်တို့ဘာလို့ကလည်း Federlin ဘာညာလိုအပ်နေသေးတယ်ဗောနော်ဘိုက်စားလာပြီခုနလေးထမင်းစားပြီးတဲ့ကိစ္စ哦ဘိုက်ကစားပဲစားနိုင်လုံးတယ်လို့ကဲဒီဘက်မှာတော့ projector ပြည့် gas တွေပါတခါလေးထိုးအပြက်ဖြတ်ချနေတာပြက်ပြီဘလို့ရှာသူကီအိုးဆူနာမီစလန်နဲ့ကဲဝါပြီးတာရောက်ပြီရချင်းပဲเนาะတကယ်ကောင်းတဲ့အာလက်ကဲပြီးတာနဲ့ကတော့เนาะယာဇူကီအသက်လေးကိုတော့ဆွဲဆန့်ပြီးလိုက်တာအော်လောကောင်းတာရောက်ရင်ကဲရှာကနေပဲနဝကတော့ even ပုံစံလေးတော့တွားထားနေတယ်ပဲเนาะယာဇူကီထပ်သေးသွားရင်တော့ပျော့သွားမှာဘလို့เนาะအခုတော့မှတည်ထားတာဘာညာနဲ့ရမ်းကြီးစမပြေဘူးဟုတ်ဘာလို့တာတော့ဟာ replay ပြန်ပြတာ replay ပြန်ပြတာဟာဘာကြီးပြနေရတော့လို့ဒီစင်ကာပူကကောင်တွေကတမျိုးအရန်ကောင်းနေနောက်မလုံနေเนาะ replay ပြန်ပြရတယ်လို့ကော easy ပဲဟောမှာဆိုတော့ easy ချအော်ချောင်းဂျီကွမ်တို့ the way of dragon god gas ဆိုတာနဲ့တော့သေလားသေတယ်เนาะဖင်နဲ့တပ်ပေါက်ပေးလိုက်ရင်လည်းပဲအကိုင်းဟီယိုကီတကောင်တော့စယူထားပြီဗျာเนาะ211ပါမင်းဟုတ်တယ်ဗျာเนาะဒီဘက်ကချီဘီကလည်းလောက်ွက်တော့ရှိတယ်ချီဘီတို့ဇွန်းတို့ကြတော့လေအရင်တည်းကဘာမှုမှာစောင့်နေကြကောင်းနေဆိုတော့အချိတ်ဆက်ကတော့မိတယ်ဗျာဆရာသမားတွေကဲဒီဘက်မှာ second data လေးတော့ထပ်ဆိုင်ဖို့တော့ရှိနေအောင်မလားအတလက် flying ကလောက်လေးနဲ့တော့ဆင်းလာနေတယ် Federlin ဘာညာတော့နည်းနည်းလေးကူးတောင်းလဲနေသေးတယ်နေတာတစ်ခုမှာဗတဲ့ချဖို့တော့ကတော့ ready ဖြစ်ပါမလား Federlin ပြန်ရပြီချောင်း the way of dragon ကူးတောင်းလဲနေတော့မဲ့တာတယ်လေးတွေစားတော့ 4 round နဲ့ပချောင်းကြီးကွမ်းတို့ပြေးတင် the way of dragon ကောင်းလိုက်တဲ့ zone ရောက်ရင် eve ကြီးကိုပြေးကန်လာတာပြတ်ပါမလားတစ်ချက်မပြတ်တော့ဘူးဟေးဒီဘက်မှာတော့ Raider Fighter god gas ကို Flicker နဲ့အသေးခံပြီးထိုးသွားရင်တော့မှာတော့ UK 142 ထိပ်တော့ဖြစ်ကုန်ရင်းနဲ့ပဲဘာစီယာမတီဝါရလျောက်အကိုင်းပြန်ဝင်လာပြီး Hasby စဖင်နဲ့တော့ဒီဘက်မှာဘသူအိမ်မှာလဲအိမ်နဲ့ target တွေပြောင်းနေပြီးကလောက်ကလည်းပြစ်တယ်ဆိုပေမဲ့ damage ကမရှိသေးတဲ့နေတာတကူမှာ3ကောင်တစ်ကောင် trade ဖြစ်သွားရင်လည်းပဲမလေးရှားအသင်းတက်တယ်လေးတော့ခဏတော့
စောင့်ပါအောင်မယ်ရှုပ်ရုပ်တွေလုံနေတာလို့နော်ဘာစီကအိမ်လည်းအိမ်ဆိုတာအိမ်လည်းအိမ်ရောက်ရက်တွေခတ်နေတာမလေးရှားသင်းဇွန်းကောင်းနေလို့ဇွန်းကန်ပြီးတာကောင်းနေဒါပေမဲ့ဒီဘက်ကဘက်ကတ်တွေရှိနေလို့ if ကမသိသွားတာဗျာနော်ဇွန်းချောင်းလို့ဇွန်းချောင်းကော်ဇွန်းတော့မဟုတ်တမ်မနီဇွန်းလောက်သွားကြဒီကောင်းချောင်းကတော့ကြိုက်တယ်မလေးရှားမှာဆိုဇွန်းချောင်းအကြိုက်ဆုံးလောက်သွားကြတာယွန်းစလို့ဘာလို့ကင်တော့အဲ့လောက်မကြိုက်ဘူးဇွန်းကင်တာပိုကြိုက်ချောင်းဂျီကွမ်တို့ဟဲ့အောင်သွေးနေနေရနော်သွေးနေနေတာ if ကိုပဲကန်တာဟဲ့အောင်တကယ်ကောင်းတဲ့ဇွန်းတော်ကျင်းတဲ့သဘောတော်ကြလာပြီကဲဒီဘက်ကဂေါ်လေးတစ်ကောင်တော့ပြန်ပေးလိုက်ရမယ် retry ကိုလည်းအော်ဒီဘက်မှာချီဘီပဲရောက်တော့ပေါက်ဝိုင်းနဲ့ပဲယာသူကီတစ်ကောင်ဂျာညက်ကန်နေရတဲ့နေတာတကူမှာတော့ဟီရိုကီချောင်းလေးတော့ပြန်ထွေးဘလက်ဒင်ဂျူရက်တွေပါဝင်လာခဲ့တဲ့နောက်မှာတော့နီနိုတစ်ကောင်မှထပ်မှန်သေဆုံးဝိုင်းနဲ့ပဲ2 for 3 trade တာတယ်လေးကိုလည်းမလေးရှားရောက်တော့ယူပေးနိုင်ခဲ့တဲ့နောက်မှာတော့ပွဲတော့မျှနေတော့မယ်ပြိတ္တတကယ်ကောင်းတာရောက်ကြီးနော်ဒီနှစ်သိန်းကမင်းဥစားမှာရှယ်ကျွေးတာဗျဂိမ်း2မှာကြည့်ကောင်းတာနော်ဂိမ်း1တော့အဲ့လောက်မဟုတ်ဂိမ်း1တော့အဲ့လောက်မဟုတ်ဘူးဂိမ်း2မှာကြည့်ကောင်းတာငါလည်းစွတ်ဘတ်တရီကမရဘူးရောင်ကြီးဘတ်တရီမြင်ကိုအော်ဂျင်နေတာလို့ဟောမြန်မာပွဲတပွဲကြံသေးတယ်အော်ကတ်ထားတာများမင်းနော်ယာသူကီမင်းအသက်တောင်ရှူမရဘူး heavy spin ကြားထဲမှာဟပ်ပတ်နဲ့စတန်ပြီးတော့နော်မလပုကိုလည်းကယ်ဝါးသေးတယ်ဗျာမင်းအကားရလည်းချီဘီကလည်းဟုတ်တယ်ချောင်းဂျီကွမ်နိုလေးနဲ့တော့ပြန်ဘတ်လာရင်းနဲ့ပဲနော်တတဲလောက်မှပဲထက်ချမလားနော်မင်းဇွန်းချောင်းတော့အတော်သဘောကျတာပြိတ္တနော်ဘလို့တော့မသိဘူးလို့ဒီကောင်ဇွန်းချောင်းဇွန်းကအသက်ကြီးပြီလို့ဇွန်းဆိုတာတဲ့အကိုကြီးဇွန်းပေါ့နော်အကိုကြီးဇွန်းကအသက်28လောက်ရှိပြီလို့28ပြည့်တော့မှဒီကောင်အသက်ကကျောင်းထက်ကြီးတယ်ကောင်လေးစော့ရလဲဦးတည်နေပြီလေကောင်လေးကအဲ့လိုစီဇန်1လောက်တည်းကစဆော့နေတဲ့ကောင်မုံကတော့နားသွားပြီဇွန်းတို့မွန်းတို့ချီဘီတို့နော်ချီဘီတို့ချီဘီအောင်ဖြစ်တယ်စီကူတို့ကဲဖက်တလင်းချောင်းတော့တကောင်နဲ့ပေးတာပြီရန်စိတ်ဆိုးနေတဲ့ကလောက်ဘလက်တင်ဂျူရနဲ့ရှက်တောင်းကြီးအာဖီယိုတက်ပြဝိုင်းနဲ့တိုက်မလေးရှားတွေပြန်လာပြီနဲ့တူတယ်တအားစိတ်ဆိုးနေတာအာလက်ကနော်ချောင်းနေပါဖက်တလင်းပေးဖြတ်တာဒမ်မစ်ကမလောက်ဘူးဖက်တလင်းကပေးတာဘလို့နော်ဟိုဘက်ကအဲ့လိုဆိုရာတို့ပါပါမဟုတ်ဒမ်မစ်ကလောက်ကဲပေါ်လန် first tower ပါယူသွားပြီเนาะဒီဘက်က granger shut down ကြီးเนาะ RF ကတော့ယုံသွားတယ် RF granger ကတော့အမြဲတမ်း hero key တွေကတော့လက်ထဲမှာကင်ထားတာပဲเนาะဒါပေမဲ့ပေါ်လန်မှာ shut down ကြီးပြီးလိုက်ရတဲ့အပိုင်းတော့တိတ်တော့ပြုံးမကောင်းတော့ 1k လေးနဲ့တော့မလေးရှားနောက်ဆုံးတာတယ်လေးတော့ထက်ချအောင်မလားကဲချောင်းဂျီကွမ်တို့ the way of dragon the way of dragon အဝေးကိုကန်ပြီးလိုက်နေပဲ retreat တတရပေါဖလက်ကခုံထောက်ဝါတဲ့ချောင်းလေးကတော့တေးရဖို့တော့များဝိုင်းတယ်ဘယ်တော့မှ heavy spin နဲ့ကတ်ထားပြန်ပြီနီနိုအော်ဆက်စင်ဖောင်လေးနဲ့တော့ပြန်ရုံးထွက်သွားရင်းနဲ့ဘယ်တော့မှလည်းကလောက်တကောင်ဘာစီကအုပ်ထားတယ်ဆိုပေမဲ့နော် Britain Mirror email လေးနဲ့တော့ပြန်တော့ထွက်ထားပါသေးတယ် EOK တကောင်တတေတကောင်နဲ့တော့ trade ထားတဲ့ပုံစံပါနော်အရင်ကြီးတော့နောက်ဆုံးတတေကအမြန်ဆိုင်ဖြစ်သွားခဲ့တဲ့အနေအထားမျိုးတော့မရှိခဲ့ပါဘူးဟောမဇွန်းကင်နဲ့ခြောင်ကြည့်ပြီးတော့ bro ram မှာခြောင်သွားဆော့ကြနော်ပြောပြတာပါကျွန်တော်တို့ ram မဆော့တော့စိတ်ဆင်းရဲလို့နော်အခုလောတယ်အလုံးမတစ်တင်နေတဲ့ပလီယာတွေရှိရင်ခြောင်နဲ့သာထည့်ပေးလိုက် bro ခြောင်သာကင်ပေးလိုက်နော်မင်းခြောင်ဆိုတာဒီလိုဆော့ရတာဆိုပြီးတော့မင်းဝိုးကနေဝါးကနေဖြစ်သွားအောင်ဟာအခုချိန်သူဒါမတစ်တင်နေတဲ့သူတွေရှိတယ်လीခြောင်ကင်လို့အကောင်းဆုံးချိန်ပဲဇွန်းချောင်းတော့တအားကိုကောင်းတာလို့နော်ကဲပေါ်လာမှာတော့ first tower တလုံး outland နဲ့တော့ trade သွားဖို့လို့ရှိတယ်ဗျာနော်ကဲဟိုမှာဆိုရာလေးနဲ့တော့သွားတော့ညီနော်ဘာစီယာ rolling လေးလည်း immune လောက်ပြထားရင်လည်းပဲတက်နေတာလို့တက်နေတာemoji ကပြလိုက် recall လေးကပြလိုက်နေเนาะဒါ zone ရဲ့ playing style ပဲ bro ဒီကောင်ကတော့အိုက်တိုင်းလေးပဲဆော့เนาะသူကနိုင်ရှုံရှုံ recall ပြတယ် emote ပြတယ်เนาะဒီကောင်ရဲ့ signature playing style เนาะ ran ချောင်းနေရတော့မျက်ရည်ပါဝဲတယ် bro ကောင်းလို့တော့မဟုတ်ဘူးဟလားမကင်မှာကြောက်လို့ ran ချောင်းနေရတော့เนาะဟိုမျက်ရည်ပါဝဲတယ်လို့เนาะကင်မှာကြောက်နေရတာ ਨੇ
နောက်တစ်ပတ်မှာတော့ blue bat ဘာညာစာ first နီနိုရဲ့ဘာဝင်လောက်တာတော့ဆိုတော့ 10 form ဆိုပေမဲ့ဘယ်သူမှတော့မထိသွားဘူးလော်လီကထွက်နေပြီဆိုတော့ lob battle လေးပဲစိုင်းလိုက်မလားနော်ကဲဒီဘက်မှာတော့ချောင်းဆူနာမီစလန်နဲ့ဖြတ်ပြီးဘလို့ zoom မုံနေတာကဲ9ကောင်ဝိုင်းပြတ်သွားရင်ဒီဘက်မှာတော့လမ်းရှိကနဲ့ Gorgas ထိုးတာနဲ့တော့ပြတ်ပြီးယာသူကီ manipulation လေးနဲ့တော့ပြန်တော့ပေးလိုက်ဆိုမဲ့ကလောက်ဘလန်တင်ဂျူရာကပူနာနေခဲ့တဲ့နောက်ကန်ကောင်းလို့အာဖီပါမသေးွားတာဟေ့အောင်ကြီးဒီဘက်ကချောင်းစပဲတွေအများကြီးပေးပြီးဖြတ်တာဘတ်တေဆန်ရတာတော်တော်ကြီးခတ်သွားတယ်အေးနော်ကန်ကောင်းလို့လွတ်သွားတာမင်း Granger ကဝင်းုံနီးချားတွေပါထည့်နေရပြီဒီဘွဲကလောက်ကဖတ်လားမဖတ်လားလူလေကထန်းနေဟာဒီဘွဲနောက်က8400 Granger ထက်တာတယ်ဒီချိန် Granger ကြီးကတားမဲ့ချိန်မှာကလောက်ကြီးတာနေအပိုင်းကတော့မင်းအင်ဒိုတွက်ကတော့စိတ်ပူရတယ် Game 3တောင်ဖြစ်သွားနိုင်တယ်နော်ကဲလော့4နေပြီဘာဒီယာမမီတော့ဘူး retreat ချီပြီးပဲရအောင် UI နဲ့ပဇွန်ပြေးနေရပြီ Federlin ပေးတာဘယ်သူမှမထိပါဘူးအာလက်အန်အော်လို့မဆုံး Skyfall ဆွဲချိတ်ထားရင်းနဲ့ပဲနီနိုပြန်ဘတ်မှာတော့ရတော့မယ်မေတာဝါလေးတော့ယူလိုက်မလားဂေါဂတ်ထိုးတာလေးတော့ဒီဘက်မှာဆိုရတန့်ပေါင်းနဲ့ပြန်ဝင်လာရင်းနဲ့ပဲနီနိုအကောင်းဆုံးတော့ဂေါ်လေးတော့ဖြတ်ချပေးတိုင်းနဲ့ပဲဒီဘက်မှာတော့လမ်းရှိကစတန်ရသေးရလားလက်ပုတကောင်မှာပေးလိုက်ရရင်နဲ့ပဲ2 for 2 trade again လောကလည်းရှင်းအောင်မှာတော့အေးစွတ်ချနေတာဟဲ့အောင်အေးစွတ်ချနေတာFederlin လို့ပြောတာဟေးငါလည်းဆူနာမီစလန်ပဲဗဇက်ထဲဆွဲနေတာလို့ sorry ဒါ Federlin ပြောတာဒီကောင်လည်းရှောက်ဆွဲနေတာဟုတ်လို့ Federlin နော် Federlin sorry ကျွန်တော်အဲ့ဆူနာမီစလန်နဲ့ဗဇက်ဆွဲနေတာလို့ကျွန်တော်အဲ့ယင်နေတွေကဆူနာမီစလန်ပဲဗဇက်ထဲမှာခေါ်ခြင်းတယ် Federlin လို့ပြောတော့အမှန်တော့စိတ်ထဲမှာတော့ Federlin လို့ပြောလိုက်တယ်ဒါပေမဲ့ဗဇက်ထဲကထွက်သွားတော့ဆူနာမီစလန်နော်sorry ပါညို့လို့စပယ်လေးမပြောမိနော်ဟုတ်ပါဇက်ကအဲ့လိုအော်တိုအကျင့်ပါနေတာလို့ Federlin လို့မထွက်ဘူး Tsunami Slam လို့ပဲထွက်သွားအတလက်ကြီးမြင်နေရသားနဲ့မနီးရလည်းဖြစ်ပြီးသွားရတာfirst law ဆိုတော့ရရင်ပြဿနာတော့မရှိပါဘူး second tower လေးပါလေးတော့ပေးလိုက်ရတယ်လေလန်းနေပါအောင် channel သေးတယ်နောက်ကလည်း 2k ပဲဆိုတော့ကျွန်တော်သတိထားပါမယ်နော်ကျွန်တော်သတိထားပါမယ်ပွဲကအဲ့လိုမျိုးနည်းနည်းလေး high သွားလို့ရှိရင်ပြောတာလေးမှားသွားရင် sorry ပါညီကတော့နော်ဆုံးအောင်ပါ record တော့ပြနေသေးတာဗျာဆရာသမားတန်းရှင်းရတော့ share တောင်းတာshare တောင်းတာဗျာဒီဘွဲတော့ကြည့်ကောင်းနေပြီနော် game 3တော့မသွားနဲ့နော် game 3တော့မသွားနဲ့တော့မင်းတို့ကောင်းတာသိရယ်82သီးလေးနဲ့9မြန်မာပွဲလာရင်ကြည့်မယ်ဘိုင်လက်စာနေပြီချောင်းရှီမန်းတော့ပြတိုင်းနဲ့ပဲဇွန်သွားရွနေတာဆရာသမားဒီဘက်မှာတော့ blue bat flavor တော့ ready ပေါက်စားသွားတယ်ပေါ့နော်ချီဘီနီနဲ့ကတော့ Tsunami Slam ခလီယာ bro ခလီယာဒါအတလက်ပေါ့နော်ရေပွဲ Federlin ကိုပါဇာတဲ့ကတိတ်အသားမကျဘူးဖြစ်ကဲ second law လေးတော့ထပ်တော့ကြည့်ရမယ်နော် spare တွေပါတွေတော့ရှိတယ်ဒီဘက်မှာလည်း Federlin ရှိတယ်ဒီဘက်မှာလည်း heavy spins ဘာညာ ready ပဲချောင်းတော်ရ dragon တွေပါလည်းရှိတယ် flicker တွေပါလည်းကူတောင်းလဲမနေဘူးဗျစပက်အကုန်ရှိတာ Granger လည်း purify နဲ့နော် ready ပဲကျွေးရင်တော့5 second law လေးတော့ကျွေးလို့တော့ရမယ်ဗျာလော်လေးကတော့ trap ပြီး AE အားပေးရမှာဘလို့နော် AE လေးနိုင်ဝိုင်းကောင်းတယ်ပြောရမလဲဘူးဘလို့ AE ကဒီပွဲတော်တော်ခတ်မှာ Granger တောင်တော်တော်ထမ်းတာနော်အာဖီတော်တော်ထမ်းနေလို့ဒီပွဲကရှာဒီနိုတာမကြည့်ရသေးနီနိုက23 24လောက်ပဲရှိအောင်မယ်ထင်တယ်ဘလို့နော်ဒီနိုလည်းရရင်တော့ကြီးအောင်မယ်မထင်ဘူးကြောက်နေတော့ကဲဒီဘက်မှာ law 4နေပြီနော် law 4နေပြီမလေးရှားဘာလုပ်နေတာလဲဒီဘက်မှာတော့အကိုင်းလော်နာတော့ပြေးတူးလာရင်လည်းပချောင်းဂျီကွမ်တို့တင်ထားပြီဘသူ့ကံမလဲချောင်း heavy spin နဲ့အကိုင်းဖြစ်ရလား retreat စောပေါက်လိုက်တယ်ဆရာသမား
အကိုင်းမရအောင်လို့ UI နဲ့ပဲတစ်ပတ်မှာတော့ချောင်းလေးတကောင် immortal track grand ကြောင်လဲ cloud shutdown လေး UI နဲ့ပဲ game 3ကတော့သွားပြီးနေတူတယ်သွေးတစ်ဆက်လေးတွေမလေးရှားအသင်းတစ်ပတ်က if လိုက်ပုတ်တာနဲ့တော့ Hiroki 3ကောင်ပေးလိုက်ရရင်လည်းပဲ grand ကြောင်လေးတော့ရလိုက်တယ်ဆိုပေမဲ့ 1 for 3 trade ပါတော့ရလိုက်ပါတယ်เนาะမလေးရှားအသင်းအလာရောင်ကြီးအေးရလေဟုတ်တယ်ဗျာเนาะတစ်ပတ်က grand ကြောင်ตีသွားဆိုပေမဲ့ damage ကတော့ if နဲ့ထုတ်သွားတာ if နဲ့ဆိုတာရှိရနေညီတော့2003နဲ့အဲ့ဆိုရင်တော့26 3နဲ့နှုတ်23ပဲရှိအောင်အောင်အဲ့လောက်ပါပဲညီတော့23 24အဲ့လောက်ပဲတော့သွားဖြတ်ရှင်းပါ ਈ ဖက်ဒလင်းပေးတိုင်းနဲ့ပဲရှော့ပြီเนาะမစ္စတာဇွန်ကြိုက်တယ်ပြောလိုက်လို့လားမသိဘူးเนาะတကောင်နဲ့ရှောက်ရွရှော့တာပေါ့ကဲဒီဘက်မှာတော့လော်လေးကိုတော့ကျွန်တော်တို့ယာဒူကီဖြည့်ရှင်းပေးထားရင်လည်းပဲဗတ်တေးကတော်တော်မြိုင်တာကြီးเนาะဒီဘက်မှာဖက်ဒလင်းပါညာတကယ်ရအောင်ယာဒူကီကလည်းဟုတ်တယ်เนาะမင်းဒါတော့မှဒီပေါက်တာလေးလိုွားလို့စော့ပေါက်လိုက်တာယာဒူကီရီတီစော့ပေါက်လိုက်တာ21လေโอเค21မဟုတ်22ပေါ်တာဆိုဟေးအောင်ယာဒူကီကျွန်းနေပြန်ပြီပါသွားလောက်တာတော့အဲ့တာဝါတဲ့ကိုเนาะ first tower လည်းမကြိုးသေးပဲနဲ့ဆို2008ကဟန် bro ဟန်16နှစ်ပဲ16နှစ်ပဲရှိသေးတာဟန်16နှစ်ကဲလေမှာတော့ mega တွေပါလာ try နေရလားဂျန်ဂလာမရှိတဲ့ time ပေါ်လန်းတော့ gas တွေပါထိုး mega တလန်တက်ယူတိုင်းနဲ့ပဲ heavy spin နဲ့တွန်းထုတ်လာခဲ့တဲ့เนาะမှာ federalin ပြန်ဆွဲအကိုင်ရန်ကောင်းနေညီနောက်မလုံနဲ့เนาะတေသွားတာလေးနည်းနည်း solve လို့ loss တွေပါတော့မီလောက်တယ်ဆိုပေမဲ့ဒီဘက်မှာ Hiroki ထပ်ပေးရရင်တော့ loss ပါမမီဖြစ်သွားမယ်เนาะမင်းတို့မလုံနဲ့ရိုင်းမလုံနဲ့အကိုင်ဟိုးတာတော့မီတယ်ဘလို့เนาะ loss တော့မီသွားတယ်ဒီမှာ second 20နဲ့ဆိုတော့ flying cloud နဲ့ easy လာလို့ရတယ် lossရုပ်တွေလုံနေတာ mega တလန်တော့မပေးလိုက်ရပါဘူးเนาะ heavy spin နဲ့တွန်းထုတ်သွားရဆိုတော့ fighter link glee ဆွဲမှာဗျာ fleet line သွားတာပြီဗျကဲ grand အနေနဲ့တော့သူ outland တွေပါတယ်ရင်ရှင်းမယ်ပေါ့နော်လောကလည်းအပေါ်မှာထွက်မှာဆိုတော့ outland တွေတော့ဦးစားပေးပြီးရှင်းပေးထားရင်လည်းပဲရကလောက်လေးထမ်းပေးအောင်မလားကလောက်မထမ်းပါနဲ့တော့တာကြီးတူးသီးလေးနဲ့ဖြတ်လိုက်ပါကဲလော့စားတော့40 heavy spin နဲ့တွန်းထုတ်ပြီးတော့ဘာလုပ်ချင်တာတော့ဟိုဘက်မှာလေဘော်တက်နေပြီးယာဇူကီပတဲရင်ပြေးဆိုင်မနေတာဟိုဘက်မှာ grand ကြဘလို့မှစိတ်မဖြစ်ဘူး cloud blazing ကျူရနဲ့အကုန်လုံးတော့ပြစ်ခွဲသွားနေပဲသွားပြီးဘလို့ game 3တော့ရောက်ပြီ game 3တော့ရောက်ပြီအော် federalin ကတော့အလာကြီးဆွဲပြီးတာဆိုပေမဲ့နီနိုနဲ့နှစ်ကောင်နဲ့ damage ကမလောက်ဘူး attention တွေတော့တောင်းနေဆိုပေမဲ့လက်ပု damage တွေအောက်မှာနီနိုတကောင်မသေးဆုံးသွားကြတဲ့နောက် bye bye game 3တော့သွားပြီဘလို့ game 3တော့သွားပြီပြီးသွားပြီကလောက်ထမ်းသွားတယ်ကလောက်ရမ်းကောင်းကလောက်ရမ်းကောင်းသွားတာကြီးကဲလမလေးနေပါယူကျမကြီးဖိန်းမကြီးလမလေးတယောက်ချက်လောက်နေသွားပြီးခဲ့ပါဦးမြင်ဖိလစ်ပိုင်ကားတဲ့မြန်မာကြ2စီးရဲ့အခု VNN နဲ့11ဖြစ်နေပြီဟာအေးတော့မင်းငါ VNN တို့ဘောင်းနဲ့တွေ့ရအောင်မသားကြီးတို့ရှုံးလို့မရဘူးလောင်နဲ့တော့နိုင်မှရမှာတော့ငါတော့စိတ်ပူရဲ့သားကြီးတို့ကြီးနော်ငါတော့စိတ်ပူရဲ့သားကြီးတို့နိုင်မှရမှာတကယ်ပြောတာဘလို့နော်လာဦးနိုင်အောင်ဆော့ထားမှစေးစုံနဲ့ရောက်တော့မှကျွန်တော်အေးနဲ့ကလည်းထင်လောက်ကြီးလွယ်မှာမဟုတ်ဘူးကြံနေသေးတဲ့VNN နဲ့
စင်ကာပူတင်းကိုတော့နှစ်သိန်းလုံးနိုင်လဲနိုင်ပေါ့လေမနိုင်လဲလာဘူးတော့အနိုင်ဆော့ထားလိုက်အဲ့ဒါစိတ်ဖြစ်သွားတယ်ဖိုက်စာရီခဏလေးနားအောင်နော်ဒီမှာသူတို့ပွဲကြောင်းမှာဒီနေ့တို့ရသွားတာပါ9သိန်းတက်မှာတဲ့9သိန်းတက်မှာဆိုပေမဲ့ဒီဘက်မှာလေ9သိန်းတက်မှာဆိုပေမဲ့ဒီမှာ3သိန်းက qualify ဖြစ်သွားပြီလေကမ်ဘောဒီးယားဖိလစ်ပိန်းအင်ဒိုက qualify ဖြစ်သွားပြီဟောရအောင်အဲ့ဒါဆိုလို့ရှိရင်ငါတို့မြန်မာပွဲကမလေးရှားနဲ့စင်ကာပူပွဲနဲ့တိုက်မှာမြန်မာပွဲကိုလိုက်ပြမလားမသိနော်မဟုတ်မပြလဲရှာပြလို့တော့ရပါတယ်ပြဿနာမရှိပါဘူးမြန်မာဒီဝက်ပြီးရင်စော့အောင်ပါလို့မစားပြရတော့ဘူးလို့ကင်မရာပိတ်ထားလိုက်မယ်နော်အဲ့ဒါဆို你这副不老个，一家多多几笔了，没俺啥边家没进那边。
ခေါ်မကျွေးနဲ့ bro စား bro ဟိုဒါစားပါစားကြပါအောင်နော်စခရင်ရှာနေရမလား bro ဖလပင်းက liquid သင်းလုံးပါတယ် bro ဒါကိုရှုံးရင်တော့ဆဲပြီနော်မတားနဲ့မတားတော့ဘူးဆဲကျင်တပါဆိုတော့ဆဲတော့စားပေးလို့ရအောင်မလားစားပေးနေပြီဖိုက်တာနေတော့你要差不多啥么话？个个数起来呢？你妈老呢？好不多啥么话的呢？喏，来喏，没烧，没来喏没烧过。帅了，帅了，帅点别家。哼哼哼，我咋不大乌了？ဖះမကြိုက်နတ်မကြိုက်တာမလို့အများဆုံးဘီယာလောက်ပဲတောက်တာဖះမကြိုက်နတ်မကြိုက်တာမတောက်ဘူးအများဆုံးဘီယာလောက်ပါပဲဝေးစေးဝါလောင်းတာဘာမှမကောင်းပါဘူးเนาะ bro ဒါကိုပြုတ်တော့ပြီးလို့ရှိရင်ငါဟော့ပေါ့လဲတော့ပြုတ်တော့လိုက်မယ်เนาะငါစစ်တကတော့ပြတ်သွားတယ်ငါဘွဲဒီဘွဲပြီးမှလာမှာ bro အင်းနဲ့ဘွဲပြီးမှဘောလုံးပဲအသင်းအားပေးလဲပေါ့တကီစားရမယ်ဝိုင်းကြီးလာအိုနိုင်ဟော့ပေါ့တော့စားเนาะမနိုင်အငတ်နေမယ်ကွာကြားတယ်ကွာဒီနေ့မစားဘူးကွာเนาะဝိုင်းကြီးပေါ်ပုံအောလိုက်โอเคလား broken ဝေါเนาะမကတော့
ကဲ game 3ပါ let's go ကဲမပြီးဆုံးသေးတဲ့မလေးရှားနဲ့ကျွန်တော်အင်ဒိုနီးရှားတို့ရဲ့ best of 3 series game 3ကနေပြီးတော့အားလုံးပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်เนาะဒီဘက်ကနေတော့မလေးရှားတွေတော့ကတော့အမှတ်လုံနေတဲ့ပွဲလို့ပြောရင်တော့ပုံမှန်လိုက်မယ်အင်ဒိုတွေတော့ကတော့ဂျပန်သွားမဲ့ခီးစဉ်ကတော့ selection တန်အောင်မှဖြစ်တဲ့အတွက်ကြောင့်အမှတ်တော့အများကြီးမလိုတော့ဘူးဆိုတော့လေเนาะမလေးရှားတွေဘယ်လောက်ထိအာရုံစိုက်လာမလဲတော့ဒါမှမဟုတ်အင်ဒိုကပဲနိုင်အောင်မလားဆိုတော့လေးတော့ဆက်တော့ကြည့်ရပါမယ်ဒီဘက်မှာ banning list မှာတော့ကျွန်တော် phobia တွေ clear တွေ haircut တွေတော့ ban နိုင်နေပဲဒီဘက်မှာတော့ harley တွေเนาะ fear တွေ fanny တွေ ban ထားတဲ့အပိုင်းမှာတော့ first pick ပတ်ကွီလိုရွေးချယ်သွားတယ်ဒီဘက်မှာတော့အကိုင်းနဲ့ကလောက်လေးပဲရွေးချယ်တိုင်းနေပဲနှစ်ကောင်ဘာစီယာလေးကန်အောင်မလားဘာစီယာလေးကိုဒီကခီးသွားနေလို့ brother တို့ကိုဒီကခီးသွားနေလို့ပါ brother တို့เนาะမြန်မာပွဲကြလာပါလိမ့်เนาะဒီဘက်မှာတော့မာဆယ်နဲ့ဇူရှင်းပဲရွေးချယ်ဝိုင်းနေပဲမလေးရှားအသင်းတပ်ပစ်လေးတစ်ကောင်တော့ပစ်ရအောင်ဘိုင်ဘိုင်မင်းကောင်းမော်ရီတာတွေပဲရောက်နေရတော့ဟဲ့မင်းမမင်းလှုပ်လဲဘယ်သူမှစိတ်ဝင်စားတော့ဒါကြီးပြောပြတာပါဒါကြီးနော်ပြောပြတာပါပြောပြတာပါနော်ဒေးဗစ်ဆမ်ပီလာနော်2000ခွန်နဲ့နော်လူကြီးတော့မင်းလက်တလောက်လေးရှိသေးတယ်နော်လူလောကထဲဝင်လာတာဟိုမှာ18နဲ့19နှစ်ပဲရှိတဲ့ကောင်ကအားချောင်းနေတဲ့နော် PC လေးပဲရှိသေးတယ်ဒါမင်းငယ်သေးတယ်နော်အမချောင်းနဲ့ကဲနော်ဒီဘက်မှာတော့ god တွေပါတွေတော့တပ်ပစ်ရွေးချယ်ဝိုင်းနေပဲ full ban last ban လေးတော့ထပ်တော့ကြည့်ရပါမယ်ကိုကြီးကမြင်လာတော့နေတော့မို့ဟုတ်တယ် brother ကိုကြီးကသူအလုပ်ကိစ္စလေးနဲ့ဘန်ကောက်ရောက်နေတာနဲ့နော်ဟိုစားဖြစ်နေတာဘလို့နော်လာ join ဖို့အတွက်တိတ်အဆင်မပြေလို့အခုကတော့မြန်မာပွဲကြရင်တော့လာလိမ့်မယ်လို့ပြောတယ်ပေါ့နော်အဲ့ရှင်းမင်းလည်းကောင်းနေတယ်မဟုတ်ပါဘူးပြောပြတာပါပြောပြတာပါနော်ဗလန်အဲ့လိုမျိုးသိပြောနေတာဗျာနော်ဟောတော့သိမပြောတတ်ဘူးစကားသိမပြောတတ်ဘူးနော်6နာရီကြော်လောက်မှမဟုတ်လာတော့မှဒီပွဲပြီးရင်မကြတော့ဘူး15မိနစ်လောက်ပဲနားလဲ15မိနစ်ပဲဘလို့နော်စတော့မှမြန်မာပွဲကလာအိုနိုင်ဟော့ပေါ့စားမယ်မနိုင်တော့ဒီညငတ်ပြီလို့နော်ကဲဘက်မှာတော့ဘာစီယာတွေစုယူတွေဘန်ဘက်မှာတော့ခြောင်ဘန်းသွားပြီဘလို့ဇွန်းချောင်ဘန်းသွားပြီနော်ဇွန်းချောင်နဲ့အားလို့တော့ဘန်းသွားပြီဟိန်းစော်ထက် brother မင်္ဂလာပါနော်မရတော့ဘူး bro ဒီဘက်မှာခြောင်တွေပါဘန်းနေရပြီကဲနော်ဒီဘက်မှာတော့ဂလူးတွေပါတော့ရိုမာနီနဲ့တော့ထွက်လာပြီဗျဆိုင်ရွေးလိုက်တော့မယ်နော်နိုင်မ easy ကိုတဲ့စီပလင်းလေးနဲ့ easy ရောက်နေဟုတ်တယ် brother ကိုလည်းအာဂျူပွဲလာဒီပွဲပြင်မင်းဘန်းပြီနော်ဗုဒ္ဓဟူတာတာကျင့်ကဲဒီဘက်မှာနှစ်ကောင်အင်ဒိုရီနီနဲ့တော့ဘာယူသွားမလဲ
လိုအပ်နေတဲ့ Jungler ဘာစီယာစုယူမရှိတော့ရီဆန်စင်းယာဇူကီဟီးရိုးလေးပါပဲရီဆန်ရှင်းလေးရတော့နော်ယာဇူကီဟီးရိုးလေးပဲလက်ပူကတော့ Nino offlane ရွေးချယ်ထားနေပဇွန်းအမဇွန်းကလူးကင်ပါ sorry ဟုတ်တာပြရမှာ offlane ဆပ်လဲမင်္ဂလာပါ brother မင်္ဂလာပါဒီဘက်ပြင်မြန်မာပွဲ brother 老李都နိုင်သွားတယ်အိပ်ပျော်ပြီး okay နိုင်ပါပါ brother ကဲ last pick စဉ်းစားနေနေပဲဘာထုတ်မလဲဘန်ဒတာထရစ်ဆလာဘန်ဒတာကောင်းတယ် bro ဘန်ဒတာယူဆောင်ဘန်ဒတာယူဆောင်ကျုပ်ပုံကြောင်းကအော်ဆိုတာပါတဲ့နော်ကဲကြည့်ပြီး bro ကြီးနော်အိမ်ကိုပြန်ခဲ့တော့စင်ပြေနိုင်အောင်ကြိုးစားမင်္ဂလာပါဗျာကဲအားလုံးပဲမင်္ဂလာပါလက်မလေးနေပါအောင်เนาะ YouTube မှာကြည့် film မှာကြည့်လက်မလေးတယောက်ချက်လောက်နေခဲ့ပြီလို့ရပါတယ်မလေးရှား vs အင်ဒိုတို့ရဲ့ best of 3စုံဖြတ်ပွဲလေးကိုတော့ဆက်ကြည့်ရမှာဖြစ်ပါတယ်เนาะမလေးရှားရဲ့အတွက်ကတော့အမှတ်လူနေတာဖြစ်တာလျောက်ကျွန်တော်အင်ဒိုတော့เนาะကျွန်တော် game 3မှာနိုင်ရရှိသွားနိုင်မလားဒါမှမဟုတ်เนาะ AE တစ်ဖြစ်လဲအင်ဒိုကပဲဆက်လက်ဥဆောင်သွားမလားဆိုတော့လေးလက်ဆက်တော့ကြည့်ရမှာဖြစ်ပါတယ်စနေ AE လို့တော့ပြောတာပဲ bro အိမ်နိုင်တော့ပူကောင်းတယ်ဗောနော်ကျွန်တော်မြန်မာအတွက်နိုင်ပြီမလားကဲဒီဘက်မှာတော့ cheapy jungle လေးတော့ရင်းစားနေနေပဲเนาะဒီဘက်မှာလည်း essential တော့ပတ်ကွေတော့ကူပြီးွားနေထားလားဟေ့ပတ်ကွေတော့ကိုးလိမ့်လားbro ပတ်ကွေတော့ကိုးလိမ့်အဲ့ကြောင့်ဟုတ်တယ်ဟိုရီဆန်ချင်းအထောင်ယာစုကီကိုတော့မင်းအပြည့်အဝယုံလာတာဗျာเนาะယာစုကီကိုတော့အပြည့်အဝယုံလာတာဆရာသမားတွေเนาะပတ်ကွေတော့ကိုးလိမ့်ဟိုမှာရီဆန်ရှင်းကဟိုဘက်မှာသာတိုင်ပတ်နေပြီเนาะဘလူးဘတ်သွားခိုးစားတာပါတဲ့ယာသူကီရဲ့ကိုယ့်ဟာနဲ့ကိုယ်လေးပဲစားလိုက်ပြီးနေတဲ့ကိစ္စကိုဆရာသမားเนาะဒီဘက်မှာခိုးစားတာလူမီသွားတဲ့အပိုင်းလေးရှိသွားတာဆိုတော့ကဲယာသူကီကတော့ဂျန်ကယ်နောက်ကြပြီမင်းအထောင်ဆော့ရမှာเนาะဒါပကွေတော့အဖျန်းဆော့မှာဂိုးလိမ့်ဆိုတော့ကဲပုံမှာတော့ဆိုရာနီနဲ့တော့ဖျဲမှာပဲနီနိုကတော့နည်းနည်းလေးဖျဲခံမနေထားဗျเนาะMarcel tracking shot အော်လန်ကလောက်ကတော့ထိုးခံမှာ bro ကလောက်နဲ့ပတ်ကွေလို့ဆိုတော့ပတ်ကွေတော့ဟုတ်တာဖြစ်လို့ရလိမ့်ထိန်လို့ရဘာမှဆိုရာနေနဲ့တော့တိုက် level 4တော့ရောက်တော့မယ်နော်မင်းမှာခရက်ဒီစားရတာဖြစ်မယ်အဲ့ခရက်ရလို့ရှိရင်တော့ level 4ရပြီဆိုတာရသွားမလားရသွားတယ် bro level 4နဲ့တတ်တဲ့ကျွေးယူမဲ့မလေးရှားအသင်းအန်ကျိတ်နေပြီ broမလေးရှားအသင်းအန်ကျိတ်နေပြီ broကဲဒီဘက်မှာတော့တာတယ်လေးတော့ပြန်တော့ထုတ်ထားနေတယ်ဘလပူလဲ level 4ရလာတယ်လေအပေါ်လမ်းမှာတော့ hijumi level 4လေးရပါပြီဆိုတော့တာတယ်လေးပဲကျွေးမလားဟဲ့ပြီးလိုက်ပြီလားအကိုင်းနဲ့တော့မပြီးနဲ့နော် heavy spin ကနီနိုကြီးကိုပြတ်ပါမလားဘာမှ read ရပေါက်သွားသေးတယ်ရောင်ချီဘီဒီဘက်မှာ fabula လေးနဲ့တော့အော် fabula ကတော့ဂေါ့ဟိုဘက်မှာလိုက်ထိုးထားတာဒီလိုကိနှစ်ကောင်နဲ့တော့ trade ထားနေတယ်ကလောက်ကတော့အောက်လမ်းမှာဂိုးရှိတွေခွာပြီတန်ပါတယ်အဲ့ဒါဆိုရင်တော့တန်တယ်အောက်မှာတော့ကိုရှိရှက်ခွာပဲဘလို့နော်ကလောက်ကတော့စင်ပြေသွားတယ်ဗျလွတ်လဲပကွေကဂေါ့ထိုးเนาะဒီဘက်မှာရီဆန်ရှင်းကမင်းမဟုတ်တာမဖြစ်လိုက်ရဘူးဗျရီမြင်ရလိုက်အောင်เนาะဒီဘက်ကအကိုင်းမဲ့လာပေါက်သွားဥဒ္ဒါကြောင့်လည်းပါပါတယ်เนาะဒီဘက်ကစူရာကြီးဝင်လာလို့လည်းပါတယ်
ကဲဟိုငါဝက်ကန်နဲ့ကွဲနေပြီကွာတော့ဘာပဲထားလိုက်တော့မှာကွာကြားတယ်ကဲဒီဘက်မှာတော့ပကွေအော်ဂလူးအားလေးတော့ဝိုင်ဝါသေးရဲ့ဗျာလဲမှာမင်းဇွန်းတို့ရဲ့လောက်ကွက်တွေကြီးပဲဇွန်းရဲ့လောက်ကွက်တွေကြီးပဲဗျာဆရာသမားရှင်းနေဟာဟာတို့မြန်မာတော်မလီးရှောင်းနိုင်တာကွာမင်းအင်တို့ကရေကြီးနေတယ်ကဲတက်တယ်လောက်မှပဲထက်ချမလားဟောမြန်မာဘွဲနောက်ကျပြီနဲ့တူတယ်ကွာဒီပုံစံတိုင်းဆိုရင်တိုက်တို့ဟိုဘက်လိုက်ဆွင်းလေးချက်ငေါဇနကလိုက်ဆွင်းလေးချက်ကြည့်ပြီးသားပါဦးညီကိုတို့နော်မြန်မာဘွဲအဲ့ဘက်မှာစအောင်မှာဆိုလို့ဖိလစ်ပိန်းနဲ့ဗီယက်နမ်ဘွဲကတော့ပြီးလောက်ပြီထင်တယ်ကဲဒီဘက်မှာ second turtle လေးတွေဆိုင်ရမယ်ဗျာနော် second turtle ပတယ်လေးမြန်မာဒီဘက်ကပဲဒီဘက်လိုက်ဆွင်းရမပြမယ်ဆိုရင်တော့ပြဿနာမရှိဘူးလို့နော်ကဲဒီဘက်မှာတော့ပကွီတို့ခွာခံလိုက်ရပြီဖလစ်ကာလည်းမရှိတဲ့တိုင်မင်းနဲ့ knockout strike လေးပေးမလား punch လေးနဲ့ channel တော့ရှီးပြန်တက်သွားရင်လည်း knockout strike နဲ့နီးအိုးသားရကောင်းလိုက်တာလို့ဒီဘက်ကဟမ်အာဖီရကောင်းလိုက်တာလို့နော်ဂလူးခွာပြီးကလောက်ထိုင်ပြစ်နေတာကိုစာရိုက်ဖြစ်သွားတဲ့ပြင်နော်မင်းနှစ်ကောင်လုံးမှာအိမ်ပြန်လိုက်ရတာဗျာမင်းဆရာသမားရုပ်မလုပ်ဘူးကဲဒီဘက်မှာတော့အကိုင်းဖြစ်ရလား heavy spin တွန်းမရဘူးလို့ပြေးရမှာဒါနဲ့ flare ကလည်းပြေးတော့မှာဆိုတော့နော်ကဲဟိုကမလုတ်ပြီ morning shot ကတိုက်ပြက်ရလား assassin fall လေးနဲ့တော့ fall back လုတ်သွားနေတယ်ပဲပစ်ကော့တွေကတော့မအောင်မြင်ဘူးပဲပြောရမှာပဲပစ်ကော့တွေကတော့မအောင်မြင်ဘူးပဲပြောရမှာပဲတာဝါလေးကတော့ချိုးလို့မရတော့ဒီဘက်မှာတော့လေလန်းဆူရှင်းကာပြီးတိုင်းနေပဲเนาะအေးစိတ်ဆိုးသွားပြီဘလို့เนาะအေးစိတ်ဆိုးသွားပြီပကွေတော့ဖတ်တယ်ဗျာเนาะပကွေတော့ဟာမှာစီးဟက်ပါသွားနေပြီထိုးတော့မှာကျွန်တော်လည်းပကွေတို့ကိုင်းနေတယ်ဗျာကဲအောက်လန်း essential လိမ့်နေပါရှင်းတောက်ဆုံးတတယ်လေးတော့ချဖို့တော့ရှိနေသေးတယ်ပဲပကွေတို့အနေနဲ့တော့တတယ်လေးတော့လာပေးမလားเนาะ2 fighter ကြီး essential အထောင်ဆိုတော့ဘလို့เนาะဟိုစားတော့ဖြစ်မှရမှာတတယ်ကြီးတော့ကျွေးမှရမှာဒီဘက်မှာတတယ်လေးအကားတော့မောင်းထုတ်မလားမောင်းထုတ်ထားပြီလမ်းရှိကရိုက်မလား Raisin Slam နဲ့အကိုင်းတော်တော်နာသွားပြီပြီးရင်လည်းပေးလိုက်တော့ဒီဘက်မှာရီဆန်ရှင်းရလဲเนาะဂလူးခွာမှာကြောက်နေရတာနဲ့ဂျန်ဂလာတွေကတော့နေတရားနေရာမရှိဘူးဒီဘက်မှာတော့ဇူရှင်းလေးတော့ project တိုင်လေးနဲ့ရလိုက်သေးတယ်ရောက်ပြီကဲကောင်းတာဂလူးတော့ကောင်းတော့ morning shot ကတိုက်ကလောက် blazing ယူရဝင်ဖြန်းပြီးတယ်ဆိုမဲ့ damage ကမလောက်ဘူးဒီဘက်မှာပကွေတို့ဝင်ထိုးတယ်ဆိုမဲ့ဘသူ့ထိုးမှမသိကလောက်ကလည်းမသေးသွားတော့ဘူးအဲ့ဒါနဲ့ဟာစိုးနေပြီဒီဆိုင်ရှင်းကသွေးနေဝါဆိုတတယ်လေးပြန်လုံးမလားတတယ်လေးလူထီမရှိဘူးနော်မရတော့ဘူးတတယ်ပြောင်းတော့မှနောက်15စက္ကန့်နေလော်ပြောင်းတော့မှနောက်ဆုံးတတယ်ကတော့ skip ပြီးနေတူတယ်လုံးမလားဒီဆိုင်ရှင်းကတော့အပေါ်မှာဗျာဘလူးဘက်စားနေတာချိန်ကြီးကတော့ဆွဲထားလို့ဖြစ်နေနေဘယ်တော့မှလည်းအကိုင်းတတယ်ကတော့ကျွေးကျင်သေးတဲ့ပုံမဲ့တော့ reset ချရင်တော့ဥသာဖြစ်တော့မှလော်ပြောင်းတော့မှ
ချိန်နေဆွဲနေတာဟိုမှာကလောက်က FIFA တပတ်မှာခေါ်ကန်ဆိုးတာနဲ့တော့လက်ပူးပြေးဝင်သွားပြီကလောက်ဟိုမှာခွာခံလာတာမာဆယ်တကောင်တန်းသေးဝိုင်းနဲ့ဘသူကိုယ်တိုင်လည်းပြန်တော့ trade လောကတော့တတ်တယ်ဖြစ်သွားရင်လည်းပဲအဲ့ဒါဘတ်တင်နိုင်တဲ့သူလောပါရမှာနော်ဘတ်တင်နိုင်တဲ့သူလောပါရမှာဘာမှလန်နာဖလက်ကိုင်ပေါပေးတိုင်းနဲ့ဘလောပါလှုပ်ပြီလားကလောင်းနဲ့အကိုင်းလေးတို့ကြံနေသေးနဲ့ဘကောကလည်းအိမ်ကနေလမ်းလျှောက်လာတဲ့အနေတစ်ခုမှာရီဆန်ရှင်းလောပဲလှုပ်မလားလောပဲလှုပ်လိုက်မလားညီကိုတို့လောလှုပ်နေပြီနော်လောလှုပ်နေပြီတာတရားနေလောပြောင်းသွားတာဆိုတော့လောပါလှုပ်ပြီးပေးရပြီနဲ့တူတဲ့အကိုင်း heavy spin မရှိဘူး retreat လည်းမရှိဘူးပေးရမှာဟေးလောရိုက်တာတော်တော်နာတယ်နော်မောင်နီရှော့ကတိုက်တစ်ခါတည်းတော့လော့ဖိုးချဝိုင်းနေပဲအေး first law လေးတော့သိမ့်ပိုက်ခဲ့ပဲဖြစ်ပါတယ်နင်ထိသွားပြီအေးရ game 2 show တော့အိမ်နိုင်တာကောင်းတယ်ဘလို့နော်အိမ်နိုင်တာကောင်းတယ် game 3ကခွာပြန်ပြီဟောင်းအေးဇွန်ဖြစ်ရလားဇွန်မဖြစ်တော့ဘူးနဲ့တူတယ်ဇွန်ကတော့ကော်ဇွန်တွေမဖြစ်မှာပတ်ကွေတို့ထိုးတာနဲ့နော်မှာခေါကလည်းရှော့ဂလူးလည်းရှော့ယူကေနှစ်ကောင်ပေးထားရင်လည်းဘလော့ကလည်းအောက်မှာလာနေတာလို့ဒီကောင်ကြီးရုပ်လုံနေတယ်မေတ္တာဝါလေးတော့ဒီဘက်မှာ retreat ပေါက်ပြီးတော့ creed တွေပါလေရှင်းပေးထားရင်လည်းပေါ်လမ်းမှာ cloud လေးဖြစ်ရလားပကွေတို့ကတော့အောက်မှာဆိုတော့နော် cloud ကတော့တေတော့တေမှာတော့မဟုတ်ပါဘူးပေါ်မှာပကွေတို့ဂိုးလိမ့်မြနော် 4-0-0 queen swing မှာထည့်တာ queen swing လေလန်းထက်ရပြီ second tower လေးအပေါ်မှာယူအောင်မလားအောက်မှာတော့ mega ပြေးရိုက်တာပါညာနဲ့သူကြီးတော့စရှော့ထားပြီဗျလေလန်းအကိုင်းနားတယ်နော်မင်းရုပ်သွားလုံနေ projector နေတော့ရှောင်းထားနေပဲဗျာ second tower မပေးရဘူးတော့တဲတိုင်တော့ကာထားလုံးပဲဗျအပေါ်မှာလည်း second tower မယူရသေးဘူးနော်အီးအဖိုင်လုံနေတာမသိဘူးရပြီ second တော့ထပ်ဆောင်မှာheavy spin ကပေးလိုက်ရပြန်ပြီဆရာသမားလမ်းရှိကနဲ့ပါဖြတ်တော့ရိုက်ထားပြီးနဲ့ပဲ raising slant နဲ့ပြန်ဘက်ဂလူးခွာဖို့ချောင်းနေတော့အကိုင်းမလွတ်သွားဘူးရောင်ကြီးကလောက်ကိုလည်းပတ်ကွေးတော့ဝင်ထိုးဆိုတော့တန့်ဖောင်လွဲဂလူးချိတ်ပြီးသားနဲ့ကိုလည်းအော်ဝါရီကြားထဲမှာတော့ကဲဂလူးပါရှော့ပြီ2-1ပြီရောဘတ်ဆွေရမဟုတ်နော်2-1ခိန်းဝဲနိုင်တာဆိုပွဲပြတ်သွားပြီ6900တော့မကြပါဘူးနည်းနည်းပါဘူးကဲ second လော်လေးပဲလော်လေးနဲ့မှပဲချက်ဟော ego တကယ်ရိုက်တာရောင်းအီရှန်ဂိမ်းမှာတော့ရှုံးပွဲမရှိသေးဘူးမြန်မာဝဲလာနေပြီဟုတ်ရလားဒီကောင်ကြီးဂျင်းထဲနေရလားမသိဘူးဟောဂျင်းထဲနေရလားမသိဘူးကဲဒီဘက်မှာတော့ပတ်ကွေလိုလေးတစ်ကောင်နဲ့နော်လောနဲ့ကတော့ထွက်ရဖို့တော့ရှိတယ်ဗျာအကိုင်းလိုချင်သေးလားအကိုင်းကိုရင်တက်မှာဘလို့အကိုင်းကိုရင်တက်မှာလော်လေးတော့ restart ပေးမချတိုင်းနဲ့ပဲလမ်းရှိက stand raising slap နောက်တစ်ချက်ရိုက်မရတော့ဘူးမပြတ်တော့ဘူးဆိုတော့ပြန်ဘက်လော်လေးကိုတော့ဒီဆန်ရှင်းလေးပဲရအောင်တော့ယူပေးဝိုင်းနဲ့ပဲပတ်ကွေလိုထွက်မဲ့တိုင်မီလေးနဲ့ကတော့ကွက်တီလာသေးပါဘူးเนาะလာသေးပါကဲတက်ပြီဗျာเนาะဒီလောနဲ့ကတော့ mega ရပြီငါဝဲဒီနေ့နှစ်ပွဲရှိတာဘလို့နှစ်ပွဲရှိတာလောင်နဲ့ပွဲကျန်သေး
ကဲအောက်လန်းမေဂါပြေးရမှာလည်းတော့မေဂါတလန်းစာရဖို့တော့ရှိနေတာအော်အီကိုအန်ညီမလားသားတို့အန်ညီမလားအန်ညီမလား မြန်မာတပွဲပဲနိုင်သေးတယ်ဘလို့နော်မြန်မာမလေးရှားကိုပဲတပွဲနိုင်သေးတယ်ကမ်ဘောဒီးယားကိုရှုံးလာတယ်ဖိလစ်ပိုင်ကိုရှုံးလာတယ်လော်ထဆောင်မလားလန်ဒန်ဖလဲဟဲဘီစပင်အကိုင်းပြေးရမှာဘလို့ပြေးရမှာညောင်းလာရောင်းလုံးနေရမြန်မာပွဲပြအောင်ခုနပွဲ6ပွဲလောက်ပြနေရတည်ရမှာတမန်လား Day3 ပါနော် Day3 မနက်ဖြန်ဆိုရင်တော့ပြီးပြီဘလို့ AsianGames ကဒီဘက်မှာ God Castora နဲ့တော့မာဆယ်ပြက်ပြီဗျပေါ်လဲမှာပတ်ကွီရိုလေးလောတိုင်မင်းဗျာตีလို့မရတော့ဘူးအာဖီကျွန်တော်ပြေးနေရပြီကဲလောဘတယ်လေးတော့ကြည့်ရမယ်မေဂါအောက်လန်းပေးရတာနဲ့လောအောက်လန်းထွက်တာဆိုတော့နော်မလေးရှားတွေလိန်ပရက်ရှာတော့ရိုင်းမရှိဘူးဆိုတော့ပတ်ကွေတော့လိန်ကြောင်းပါကဲဒီဘက်မှာတော့ဆူရှင်းတော့ခွာရပြန်ပြီစက္ကန့်တာဝါလေးရောက်သွားပြန်ပြီအာရောအပါခေါ်သွားသေးတာဟေးဂလူးတကောင်တော့ရဲဆက်ဆက်ပဲဟေးနော်ဒီဘက်မှာ Raisin Slam နဲ့ပြန်ဘက်၄ယောက်အောက်လန်းရှင်းအောင်ပါဗျာအောက်လန်းရှင်းအောင်ပါအောက်လန်းလိန်သွားကြရင်တော့လောပြန်4လောက်တယ်မြန်မာတက်နိုင်သေးလားတက်ကူတက်တာဘူးတက်ကူတက်တာနော်တက်နိုင်သေးလားမဟုတ်တက်ကူတက်တယ်ကဲ3ယောက်ထဲနော်3ယောက်ထဲနော်ခေါကလိန်ရှင်းနေတာဟေးမလေးရှားတွေရုပ်လောရင်တော့ထုခံတော့မယ်အကိုင်း heavy spin ရှိရနော် repeat ပေါက်ချင်နေတာလမ်းရှိက stand ဘတ်တယ်လေးတော့ရင်ဆိုင်မှုတော့စဉ်းစားတိုင်းနဲ့ဘယ်မှာဆိုရာတကောင်ကြီးဆန်ရှင်းလေးတော့ assistant form လေးနဲ့ light white ချင်နေတာစိတ်လေးကို short အောင်မလားတော်လေးကတော့900ရောက်ပြန်ရင်လှုပ်လို့တော့ရနေပြီဆိုပေမဲ့ဝေးတွေကရှင်းအောင်မှမလေးရှားတင်း lane pressure တွေပြီးနေပြီပကူရ lane pressure လိုက်ပြီးနေတာကဲလော့ ready ပေါအောင်မလားဘာမှဆိုရပြေးဝင်လာပြီလမ်းရှိကရိုက်တာလွဲနီနိုကဘာတွေဖြစ်ရင်တော်တော်ချာတာဟိနီနိုတကောင်ကဲဒီဘက်မှာတော့ win the crown တွေပါခဲဖြစ်ရလားဒါရီဆန်ရရှောသွားပြီမဖြစ်တော့ဘူးပကွေတို့ကလည်းနောက်မှာဂေါ့ထိုးဖို့ချောင်းနေတာဂေါ့သေးပြီလားဖလစ်ကာဟောမရလိုက်ဘူးအာဖီပါရှော့ပြီနဲ့တူတယ်အေးကြီးကကမ်းဘက်ခံပြီအေးကမ်းဘက်ခံပြီလောပါပေးရမှာဟောအကိုင်းသွေးနေနေတာနေဦးပြောလို့မရသေးဘူးအကိုင်းအိမ်ပြန်ပြီးပြန်လာမလားကလောက်ကိုလော့ပစ်ခိုင်းလိုက်နော်ရီဆန်ရှင်း10စက္ကန့်လော့လောက်ရမှာမလေးရှားလော့လောက်ရမှာတီဟုတ်တယ်ရပြီဗျာရီဆန်ရှင်းနောက်ကျနေတာနော် response time နေကြာနေတာနဲ့လမ်းရှိက stand လွဲပြန်ပြီးအောင်နီနိုဟောဟုတ်ရလား
你诺后也来样，慢慢溜到无所必到。干巴比面，但我老马我们就得边喏，印度巴个。ပေါ်လာမှာပြန်ပြီလောရှင်းအောင်ပါနော်ရီဆန်ရှင်းအထောင်လေးရီဆန်ရှင်းတေရင်တော့ရှုံးပါဗျညမတက်မှာကြောက်နေလို့လားမသိဘူးဖြစ်နိုင်တယ် brother တို့ဖြစ်နိုင်တယ်လမ်းရှိတ်ကားတွေကိုတလွဲတွေကြီးပဲရိုက်နေတာနီနိုကနော်ဟုတ်တော့မဟုတ်သေးဘူးဒီကောင်ကဲလော်လေးကတော့ပြီးသွားမယ်အနေထားပါဒီတိုင်းလေးပဲเนาะမှာဆိုတော့ထပ်တော့တက်ဖို့ကမလွယ်တော့ဘူးဆိုပေမဲ့ network က even ပြန်ဖြစ်သွားပြီဗျ6000ကျော်တာနေတာကနေเนาะလေကင်းသွားရင်တော့ရှုံးမှာဘလို့လေကင်းသွားရင်ရှုံးမှာအေးရမရကောင်လေးခုလုံးမရအဲ့ပကွေတို့ကဂေါ်နဲ့ကလောက်နဲ့နှစ်ကောင်နဲ့တစ်ကောင်တပ်ပေးနိုင်မှာကိုရအော်ဂတ်စီကဘလို့ထိုးပလိုက်တာတော့ဖြစ်တယ်လို့လော်ပဲစောင်းလိုက်ပါအစ်စစ်ဆော့ရမှာပဲကဲမလေးရှားတင်အော်ဒီတစ်ခေါက်တော့လော့အပေါ်ထွက်တာเนาะသူတို့အောက်လန်းကတော့လိန်ပရက်ရှာပါညာပြီးခံရတော့မယ်တူတယ်ခုလောဆိုတော့လိန်နေပါရင်ကြောင်းတော့မှချိန်ကြောင်းမှနဲ့ချိန်တိုင်းတော့လိန်ကတော့စီးအောင်ပါပဲပကွေတို့အောက်သွားတင်တယ်ပကွေတို့အောက်သွားတင်တယ်ဆိုပေမဲ့သူတို့လော့ပဲချပြီးတော့မလားအကိုင်းမြင်သွားပြီဒီဘက်ဥသာလဲ performance မထွက်ဘူးဂျူမီလဲကလာတော့လော့ထိုင်ပြစ်နေတာတော့သွေးတစ်ဝက်ကျော် heavy spin နဲ့4ပြီလားကိုရဲအာဝါကော့ဂတ်ကဘလို့ကြီးထိုးတာတော့လော့ပေးလိုက်ရပြီဟီရိုဘတ်တယ်ပဲချမယ်နေတာတခုမှာဟိုကမှာတော့ဆိုရာလေးတကောင်ဘန်ကလင်းလေးနဲ့တော့ဖြတ်တော့ထိုးဝေးတာဆိုမှသေပြီးပကွေလိုထိုးတာနေဒီဘက်မှာတော့ထိတ်ကြီးပါညာပြန်ပေးအောင်မလားရသလောက်တော့ဟီရိုကေလိုက်ယူမှာတော့ရမယ်နော်လော်ပေးတာဂလူးတကောင်မရတော့ဘူးအင်မော်တယ်တော့ကောက်ဝယ်သွားတယ်ဆိုပေမဲ့ရှော့ပြီဘရိုတို့နော်ကဲ3ယောက်2ယောက်တက်ပြီဗျာလော်တော့ပေးလိုက်ရတယ်ဆိုပေမဲ့ ego 3ယောက်5ယောက်ဖြစ်နေတဲ့နေတာတကူမှာ golden hour တော့ဖြတ်ရှင်းပါလို့မြင်ပြီးသေးခြင်းပူကြတယ်လို့ဒီကောင်းလေးကိုငါလည်းစိတ်ချမ်းသာမင်းစင်ပြီးလို့စောကြတော့ဒါတော့နော်အဲ့ကျွန်တော်မြန်မာဘွဲဒီဘက်မှာကြည်နေဘယ်လိုမလာသေးဘူးเนาะအေးစီတော့လေပေါ်မှာပဲထွက်တာဟေးမလေးရှားရှုံးနေခြင်းနေရလားမသိဘူးလေးသိန်းဘောမနေရဟာစိုးနေပြီ
ကဲဒီဘက်မှာတော့ဇွန်ပြေးလိုက်ရပြီဘရိုနော်ရီဆိုင်ရှင်းပြစ်ခုတ်နဲ့ဂေါခတ်ထိုးတော့ဖလစ်ကာနဲ့ထိုးတော့လေဖလစ်ကာပြန်ခုံပြီးရတယ်ဗျာအကိုင်းဘောင်ဝင်လှုပ်ချင်တာတော့ညီလေးကဥပမာပကွေတို့ဝင်ထိုးတာမှားသွားပြီလားဖလစ်ကာပြန်ပေးထားရရင်လည်းအကိုင်းဟဲရီစင်ကတ်ထားတဲ့မာဆယ်လေးကိုနဲ့အော်ဝါလေးနဲ့တော့ပြန်တော့ချော့ထားရင်လည်းပကွေတို့ဒီဘက်မဆိုရာဂန်ဂလင်းနဲ့တော့ထိုးလက်ဘူးဘေးဒဖိုင်ယာနဲ့တော့ပြေးဝင်သွားရင်ဂေါ်နာကိုရိုက်ပေးတာနှစ်ချက်လမ်းရှိကစတန်ကွက်တီအင်မော်ဒယ်ကောက်ဝယ်သွားသေးတယ်ဗျာဂေါဂတ်မှာပြန်လဲထိုးတိုင်းနဲ့ပဲဝင်းတက်ခရောင်းမှာခဲထားတာ Oh my god တကယ်ကောင်းတယ်ကောဒီမှာရီစန်ရှင်းမှာရှော့ဝိုင်းနဲ့ပဲပြီးွားပြီနဲ့တူတယ်နှစ်ယောက်တည်းနဲ့တော့မရတော့တော့ဘူးဒါမှဇူရှင်းဘေကွန်ဘာညာခုံကလောက်ကြံသေးတယ်တစ်ဖက်ကနော်တန်းအန်းလို့မရရင်တော့လော်သွားလို့ရတယ်ဗျာလော်ပဲသွားလို့မဲ့ပုံပါပဲဒါပေမဲ့နှစ်ယောက်၄ယောက်တော့အန်းလို့ရတယ်နှစ်ယောက်၄ယောက်ကတော့အန်းလို့ရတယ်ဘာမှခရီးကောင်းရှင်းလို့ရတဲ့ကောင်မပါဘူးပြီးွားလောက်ပြီဒီဘက်ကကောသုံးအောင်ရှော့သွားတာဟောဟျောင်းကြီးကောတခွက်ပြသွားတာဘရိုပြီးသွားပြီ Golden Hour Heavy Spin ခရီးတော့ပြန်ထွက်ပြီခရီးလေးတစ်ကောင်လောက်ရှင်းပေးဦးမလားတရုံးပြေးရိုက်နေတာခရီးကုံသွားပြီလောနေပြီဘရိုမလေးရှားလောနေပြီဟီရိုကီကတော့တောက်ရှောက်ယူပေးတိုင်းနဲ့ပဲဇူရှင်းကလောက်ပစ်တာတွေနဲ့ဘေကွန်ခုံလော်လီလောက်ရမှာနော်လပူပြန်ထွက်ပြီဟျောင်းနီချိုးကျင်နေပြီတရုံးဇူရှင်းတော့ရင်ပစ်ထားရင်ပဲဇူရှင်းအင်မော်ဒယ်လက်ပူဝင်လာပြီမလေးလောနေပြီမလေးရှားကောင်တွေလောနေပြီဘရိုမလေးရှားကောင်တွေလောနေပြီလောမလုပ်ဘူးဆရာသမားကဲပြန်ကမ်းပတ်ပြီ၃ကောင်မရှိတော့ဘူး2ယောက်4ယောက်တက်ရုံပဲဘရိုအံ့ရုံပဲဒီဆန်ရှင်းလည်းရှိသေးတယ်ဟလားလောမလုံးနဲ့တော့အံ့မယ်ခေါင်းနဲ့အကိုင်းနဲ့တော့ heavy spin တွေ gas တွေနဲ့တော့ကာကြီးအောင်ပါဗျာပေါ်လန်ခရီးကစီးနေပြီနော်အဲ့လိုမရရင်ရှုပ်ကုန်မှာဂလူးပြန်ထွက်ဖို့10စက္ကန့်လောရမှာအပေါ်လန်လဲကာအောင်မယ်နေတာအပေါ်လန်မေဂါတလန်ပေးရပြီနဲ့တူတယ်ဘရိုပေးရပြီပေါ်လန်မေဂါတလန်ဗျာနော်တန်ရလားတော့မသိဘူးလို့ကြီးနော်ပေါ်ရတော့ဟုတ်တယ်ဗျာတော့ရီပေါအောင်မလားဒီစတက်ပြန်ချထားတယ်3ယောက်တည်းဆိုရင်မဲ့အစွဲတော့ရှိတယ်ဗျာဟဲ့လောရမှာလေအေးကြီးကရီစတက်ကြီးချပလိုက်လေတော့သူရ9000နော်တမီတမျောကြီးလောရမှာလောသူကြီး9000ရီစတက်ချပလိုက်တယ်အကိုင်းပြန်တိုးလာပြန်ပြီပရိုဂျက်တိုင်ပြည့်လမ်းရှိကနဲ့တော့မောင်းထုတ်တိုးလာဖို့ကလွယ်ပါမလားရီစတက်ချလိုက်ပြန်ပြီအေးပေါ်လန်စီးနေပြီအေးဘာတွေလုံနေလဲမသိဘူးဆိုရလဲအောက်မတယောက်တည်းလိမ့်တိုင်ရှင်းနေရတာမင်းတို့ဘယ်မကြည့်ကျင်တော့ဘူးလို့သားတွေပြီးရင်လည်းပြီးလိုက်တော့နိုင်ဝက်ရှိနေပြီကော့စကိုင်းပြာသားဒီချိန်မှထည့်ရင်မင်းဘာလို့မလို့တော့မြန်မာပွဲကြည့်ရင်နေပါပြီဆိုနေမှမပြီးတော့ဘူးမင်းတို့ကလည်းဂိမ်း2နဲ့ပြီးမလားကြည့်ရမပြီးဘူးဂိမ်း3ကြတော့လည်းနိုင်ဝက်လောက်စော့နေတယ်နော်မဟုတ်သေးဘူးကွာမင်းတို့ကဒီရှင်နေပြတ်သားဝေးအော်လန်ဂလူးလိန်ချောင်းလာတော့မှဒီမှာမောင်နင်းရှော့ကာနဲ့ပြေးချမယ်နေချာအော်လန်တော့သိရုံမှာခရီးရဒီလိုလုံနေတော့မနက်ဖြန်ဝိုင်းချက်ထုမှာနော်အေးကြီးကိုမြန်မာပွဲကြည့်ရင်နေပြီကျွန်တော်မြန်မာပွဲကြည့်ရင်နေပြီငါဒီမှာ hot pot စားရမှာလားမစားဘူးလားဆိုတော့မြန်မာပွဲဆုံးဖြတ်ပြီးတော့မှဟာဒီအိတ်လို့ရပြီဟေးစော့ကျင်လို့ဆော့ကြတော့စိတ်ကဆိုးလာပြီ
ချန်ကယ်ဒီရှောက်စားနေတဲ့ကလောက်ကလိမ့်မြင်ရှင်းလီလောလာမယ်လီတနားရီလောက်ထိစော့မလို့လားတပွဲကိုနောက်မှစော့မဲ့သူတွေရှိသေးတယ်လို့နောက်ကလူတွေအားနာအောင်ဟေးကိုတို့ရေနောက်မှစော့ကျင်လို့စောင့်နေတဲ့ညီကိုတွေရှိသေးတယ်လို့ကိုတို့နည်းနည်းပါးလေးလည်းအားနာပါအောင်ကိုတို့ရဲ့ကိုတို့နိုင်မှဖြစ်မဲ့ပွဲဆိုတော့သိပါတယ်ကိုတို့နော်လောက်ပါအောင်တည်ရဆိုကြာအိတ်ခိုင်လာပြီကိုတို့ဒီတော့ရတယ်တင်ရနိုင်ပြီတော့ reset ချလိုက်အောင်เนาะမြင်ရီဆန်ရှင်းကလောက်ခုတ်တာမခံနိုင်ဘူး29မိနစ် heavy အိုးကိုနဲ့အာဝါနဲ့ပြေးခဲ့တာရောင်းကြီးအကိုင်း heavy spin ပေးလိုက်ရပြီချပြီညီကိုတို့ချပြီကလောက်ပြစ်တယ်ဘာမချရဲဘူးရှုံးမှသို့လို့မချရဲတာမှန်ဆိုမလေးရှားချရင်နိုင်နေပြီဘက်ကလောက်နဲ့ဆိုတာနဲ့အိမ်ပြန်လာအောင်မင်းတို့နော်အဖေကတော့တော့ဖမ်းလာအောင်ကွာခဏနေဘာလောက်ထားလောက်ရှိအောင်လုပ်ပေးရမှာပဲเนาะရတယ်ညီကတော့เนาะနိုင်ဝက်အင်းတို့ရီဆန်ရှင်းပါလေရီဆန်ရှင်းထောင်လေးရတကီမလေးရှားအမှတ်လို့နေရမလေးရှားနိုင်ဖို့လိုနေတာအင်ဒိုကမနိုင်လဲပြဿနာမရှိတော့အဲ့ဒါကိုเนาะဆော့နေရမပြီးတော့အတင်းတော့နိုင်လိုက်တော့ဟလာငါတို့မြန်မာပွဲကြည့်ကျင်နေပြီလို့စိတ်ဆိုးလာပြီဟိုဘက်လိုက်တော့မစသေးဘူးเนาะဒီမှာ gas ထိုးကိုရဲ hour တွေတော့ဒီဘက်မှာတော့ breed fighter နဲ့တော့ပြေးဝင်လာပြီလက်ပူအကိုင်းအရင်ပြေးဖြတ်တာအကိုင်း immortal နဲ့နော် winter crown ဆွတ်ပြအောင်မလား winter crown rose gold ဟုတ်တယ်ရောင်ရင် rose gold တွေပါဝယ်သွားတာမသေးပါဘူးဘယ်သူမှနော်မင်းတို့ဆော့မနေနဲ့တော့ဘသူသေးမလဲကြည်နေတာလို့မသေးဘူးတယောက်မှချာပြီဒီဘက်မှာ immortal ပတ်ကွေးတို့ rose gold finally သေဆုံးသွားတဲ့ဘက်ဒီဘက်မှာလက်ပူလေးတကောင်တော်တော်ကြီးတောင်းနေတော့မဲ့ဆိုပေမဲ့ကလောက်ပစ်တော့နာတယ်နော်ဘာနဲ့လက်ပူတကောင်မတက်တော့ရှော့ဝိုင်းနဲ့ဘက်ဒီမှာကလောက်ဘလက်စင်ဂျူရာဘေကွန်ခုံပြန်ပြေးတိုင်းနဲ့ဘလော့လုံသေးတာဗျာ3ယောက်5ယောက်မတက်ဘူးရတယ်ညီကိုတို့လော့လို့ကိုတို့ရေကျွန်တော်မြန်မာပွဲကြည့်အောင်မယ်သိလားကိုတို့เนาะကျွန်တော်မြန်မာပွဲကြည့်အောင်မယ်ကိုတို့ရေเนาะကိုတို့နိုင်လဲနိုင်လိုက်တော့ကိုတို့တခုတော့လောက်အကိုတို့ပွဲပြီးမှကျွန်တော်မြန်မာပွဲလေးကြည့်ရမှာလို့အကိုတို့ရေเนาะကဲလောတက်မှာဒီဘက်မိလာတိုင်းမင်းတခါသေးဝိုင်းမင်းစက္ကန့်80နီးပါးဟျောင်းဒါမျိုးတွေလုံနေတယ်မပြီးတော့ဘူးပွဲကဲအဲ့မယ်ဟေ့เนาะဒီဘက်က3កောင်နဲ့ရှိတာဒီဘက်မှာ10စက္ကန့်အနည်းဆုံးကြာနေမယ်ကိုတဲ့အာဝါလေးနဲ့တော့ပြောဒီဘက်မှာချိန်လေးတွေဆွဲသွားပြီနဲ့ကော့ကန်ထိုးတာကြီးဆိုင်ရှင်းစက္ကန့်80အိမ်မောကြဝိုင်းနဲ့ပဲဂိမ်းနံပါတ်3မလေးရှားတွေအကောင်းဆုံးကံမတကူတော့ပြသခဲ့ရင်းနဲ့ပဲ rubber sweet တစ်ခုနဲ့အတူ
အမှတ်တမှတ်ကိုတော့သိမ်းမိုက်သွားခဲ့ပြီပဲဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်မြန်မာအသင်းကလာဦးနိုင်မရတော့မင်းเนาะရတယ်ဗျရတယ်ဗျာ AC စောကြညီကိုတို့ကျေးဇူးတင်နေကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်မြန်မာ versus လာဦးเนาะကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်เนาะဥဒါမလေးရှားဥဒါဖြစ်သွားမယ်လို့9မှတ်ဖြစ်သွားတော့ငေါ့မြန်မာအောက်ကြသွားပြီ VNN နိုင်သွားတာလားအော် VNN ရှုံးသွားတာဘလို့မင်း liquid ရုပ်မလုံးနဲ့နော် liquid 2-1 နဲ့နိုင်သွားတာ liquid ကရုပ်လုံးနေတယ်ဒါငေါ့မြန်မာ6ဖြစ်သွားပြီနော်လာအိုနိုင်မရတော့မယ်နော်ဒါတို့လာအိုနိုင်မဖြစ်တော့မယ်နဲ့တူတယ်နော်မဟုတ်ရင်မဖြစ်တော့တော့ဘူးမလေးရှားဒီမှာတူးဖြစ်သွားတော့မှာ VNL လာအိုစင်ကာပူပြုတ်မှရမယ်ဟေးဒါတို့ဖြစ်တော့မဖြစ်တော့ဘူးနော်ဖြစ်တော့မဖြစ်တော့ဘူးလာအိုနိုင်မဖြစ်တော့မှာကမ္ဘောဒီးယားကိုရှုံးသွားတော်တော်ဆိုးသွားတာဟေးကမ္ဘောဒီးယားကိုရှုံးသွားတော်တော်ဆိုးသွားတာဒီဘက်ဘာဝဲလာငါ့ရှုံးလာမလားမြန်မာနဲ့လာဦးကဘယ်ဘက်လာမလဲမသိဘူးဒီကနေတော့လာမှာဘလို့เนาะဒီစနကပ်ပြီးရတော့လာအမြင့်စင်နေမှာပါ14မိနစ်တည်းကောင်းတော့ကဲဒီဘက်ဘာပွဲလာမလဲကြည့်မယ်เนาะလာရင်ဟိုဘက်ပြောင်းမိမယ်ဘလို့စနကပ်ပြီးကိုပြောင်းတော့လာဦးပြီးရပါရှိတယ်လာဦးပြီးရရှိလာဦးပြီးရပါရှိလေ LAO ဟောငါအဲ့တိရကီးဘုတ်ကကပ်လို့ရဘလို့ပွင့်နေရတော့ရန်ကောင်းပါတယ်ကဲမြန်မာပွဲလေးလာပြီမလားမြန်မာပွဲอ่ะဟာလီအောင်စင်ကာပူနဲ့မလီပွဲပဲပြမယ်တင်နေစင်ပေါ်ဆော့ရမယ်တင်နေအဲ့ဒါဆိုရင်ငါတို့မြန်မာပွဲอ่ะတင်းစနကပြီးရကြည့်ရမယ်တင်နေနော်ရန်ကောင်းတဲ့ကီးဘုတ်လေးပါလို့ရန်ကောင်းတဲ့ကီးဘုတ်လေးပါနော်ကဲဘာပဲလာမှာဒီဝဲဘီဘာပွဲလာမယ်ရှိုးမယ်နော်ပြင်မြရင်ဟိုဘက်ပြောင်းလိုက်ကဲလက်မလေးနေပါပြီညီတို့လက်မလေးတယောက်ချက်တော့နော်မြန်မာပွဲကြည့်မယ်သားတို့လာအိုတော့ရှုံးလို့မရတော့ဘူးနော်လာအိုရှုံးရင်တော့ချိန်မကောင်းသူများသိနေအမှတ်ယူကုန်ပြီမလေးရှားအသင်းအမှတ်ယူသွားပြီညီတို့လာအိုတော့ရှုံးလို့မကောင်းတော့ဘူး
လောက်ကလေဒါလေးမြစ်တာတော့သုံးမချဘူးဖေနာဒီနာနဲ့တက်ကြီးရွယ်ဦးလေးကြာနေရတက်လည်းကြီးပြီဟုတ်နော်ငါတို့တက်ရွယ်50လောက်ရောက်ရင်ဘယ်လိုနေမလဲမသိနော်ကို26နှစ်တောင်မှမင်းကိုနာဒီနာနဲ့စမပြေငါပေါ်စားမဟုတ်ပါအေးရုပ်လောက်တော့ရှုံးတာပေါ့ကဲတိုင်းလာဦးလေးတော့နိုင်အောင်စော့ပေးတော့ငါညဟော့ပေါ့စားခြင်းသေးတယ်လို့နော်ဘယ်ကောင်းလေးအားချောင်းနေရဘယ်ကောင်းလေးအားချောင်းနေရပြောဘယ်မေးဦးမယ်ဘယ်ကောင်းလေးအားချောင်းနေရအားချောင်းနေရကောင်လေးဘန်းမယ်နော်စတန်နေမှာတော့ဒီမှာတင်းနေတောင်းလေးငါ1 2ဒါရိုနော်မိုင်းနဲ့2ဖြစ်နေတယ်လောက်ပါအောင်ဒါရိုနိုင်မေးအောင်နော် VNL လာကိုစင်ကာပူကတော့ပြုတ်မယ်ထင်တယ်ဘရိုနော်ပြည်ဖြိုးဟင်းကပြည်ဖြိုးပန်ဘာဖြစ်ပြည်3လုံးကဘာဖြစ်နေလဲပြောမင်းဘသူနဲ့ရန်ဖြစ်နေပြောအဲ့တက်26မိမမရသေးရစိုးရင်ရလားတဲ့စိုးရင်ဘူးတော့မလိုသေးဘူးနဲ့တူတယ်ဘရို26ကတော့ဘာပွဲလာမလဲမင်းတို့ရုပ်ပဲမြင်နေရတယ်ငါဒီမှာထိုင်ဆောင်နေတဲ့ကိစ္စမင်းတို့ရုပ်ကြီးငါတို့ဘာကြည့်ရမှာဒုက္ခတက်31လောက်ကတော့နည်းစိတ်ပူရတယ်ဘရိုနော်စိုးရင်ရအေးပါမင်းတို့ရန်ကောင်းပါနဲ့ဒါတော့နော်မြန်မာပွဲလေးကြည့်ပြန်တွေ့ပါမယ် highlight ပြပြန်ပြီကွာစောက်အောင်မယ်
sorry ညီကိုတို့ရေမလာသေးဘူးထင်တာ sorry sorry ဟေး sorry ဟေး sorry လာပြီဟေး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 အလာအလာလာ sorry sorry ညီကိုတို့ရေ sorry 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 ပါခင်ဗျာ sorry ပါခင်ဗျာလာပြီဗျာလာပြီဟဲ့လာပြီ sorry sorry ညီကိုတို့ရေ sorry ပါခင်ဗျာ sorry ပါ sorry ပါ sorry ပါခဏလေးပါနော် shit jesus အော်ကျွန်တော်ဟိုဘက်ကောင်တောင်းယူကြည့်ပြီးတော့ကျွန်တော်မြန်မာပွဲမလာသေးဘူးပဲထင်တာတောင်းမှန်ပါတယ်တောင်းမှန်ပါတယ်တောင်းမှန်ပါတယ်ညီကိုတို့ရေညီကိုတို့ရေတောင်းမှန်ပါတယ်နိုင်တော့ရှက်လောက်မယ်နော်ဟောကိုသေးကမလာဘူးနဲ့တူတယ်သားကြီးတို့ကြီးကိုသေးမလာဘူးနဲ့တူတယ်ငါတယောက်တည်းပဲဖြစ်တော့မယ်ထင်တယ်ဟိုက ah shit ကဲ record လေးဖမ်းလာအောင်မယ်နော်ကဲအားလုံးပဲစောင့်မျှော်နေကြတဲ့ကျွန်တော်မြန်မာအသင်းနဲ့လာအိုအသင်းတို့ရဲ့ Best of 3 series game number 1နေပြီးတော့အားလုံးပြန်လည်ပြီးတော့ကြိုဆိုလာရင်းနဲ့ပဲတော့ဒီဘက်မှာတော့ကျွန်တော်တို့မြန်မာအသင်း first pick first ban လေးတော့ယာတိုင်းနဲ့ပဲဒီဘက်မှာဇူရှင်းတွေအားလုံးတွေကလောက်တွေတော့ရွေးချယ်ထားတယ်ဗျာနော်လာအိုနီနဲ့တော့ဒီဘက်မှာ Fredwin တွေမာဆယ်တွေကော်တွေတော့ရွေးချယ်ထားရင်းနဲ့ပဲဒီဘက်မှာအကိုင်းတွေပါတော့ 4 ban နဲ့ ban ထားတဲ့အနေထားလေးတော့ရှိတယ်ဗျာကျွန်တော်မြန်မာအသင်းအနေနဲ့တော့တစ်ဖက်ကလိုအပ်နေသေးတယ်ကျွန်တော် off lane တွေ ban လို့ရအောင်မယ် goal lane တွေ ban လို့ရအောင်မယ်ဗောနော် Sandy Cloud ရထားတဲ့ဘိုင်းလေးကတော့ကျေနပ်ချင်စရာပါပဲတိတ်မကြည့်ဘူးဖြစ်နေတယ်โอเคခဏလေးနော်မဟုတ်1080တိပဲရတာဘလို့ဒါဂိတ်ဆုံးပဲဘလို့ဒါဂိတ်ဆုံးပဲဒါဂိတ်ဆုံးပဲဘလို့ကြီးဂိတ်ဆုံးပဲဒါဂိတ်ဆုံးပဲပလီယာတွေဝက်ကန်ဝါနေတာဘလို့နော်ဟိုအင်္ဂိန်းတွေကတော့ကြည်လောက်ပါတယ်ကဲတော့ဒီဘက်မှာတော့ဆိုရာဘာညာဘန်းသွားပြီဗျာကဲ let's get share လေးတော့ဝိုင်းအောင်လက်မလေးနေပြီးတော့ share သွားပြီလို့ရပါတယ် let's go ညီကိုတို့ let's go တော့ record လည်းဖမ်းသွားပြီဆိုတော့ let's go စရမယ်ဗျာနော်လာဦးတော့နိုင်မရမယ်ဘလို့နော်လာဦးနိုင်တော့ဟော့ပေါ်တော့စမယ်လာဦးမနိုင်တော့ကျွန်တော်မစားတော့ဘူးဘလို့နော်ဒီညဂျင်းနဲ့ထမင်းပဲကဲ let's ban နှစ်ကောင်လေးတော့ကြည့်မယ်ဟလားမြန်မာ2စီးလေးမှန်သွားပြီဟလားမြန်မာလန်လေးမှန်သွားပြီညီကိုတို့မြန်မာလန်လေးမှန်သွားပြီ let's go sorry နည်းနည်းလေးနောက်ကျသွားတယ်ဘလို့ကဲနော် let's ban နေနေတော့ဒီဘက်မှာဘာစီယာဘာညာဘန်းသွားပြီကဲနော်ဒီဘက်မှာတော့ let's ban ကျွန်တော်မြန်မာအသင်းဘာဘန်းမလဲတစ်ချက်တော့ကြည့်ရမယ်ဗျဟောညီကိုတွေလည်းမလာဘူးကိုစီလည်းမလာဘူးเนาะဒီပွဲလည်းတယောက်တည်းပဲထင်တယ်ကဲဒီဘက်မှာတော့ယူရင်းနဲ့ပါညာဘန်းသွားရင်းနဲ့ပဲเนาะလာအိုသင်းအနေနဲ့တော့ဂိုးလိန်ဘရူနိုတော့ရွေးချယ်လာတဲ့နောက်ကျွန်တော်မြန်မာအသင်းလိုအပ်နေတဲ့100ဂျန်ဂလာလေးနဲ့ရိုမာလေးနဲ့ဘလင်းတို့ကဘာတွေယူသွားမယ်မြန်မာလန်လေးမှန်သွားပြီညီကိုတို့မြန်မာလန်လေးမှန်သွားပြီလက်မလေးလည်းနေသွားပြီပေါ့ let's go သွားရမယ်ပရိသတ်ကဲဘလင်းတို့ကတော့ဂလူးရွေးချယ်ပေးထားရင်လည်းပဲ hand signature ဂွန်နဗီယာလေးချော်လာခဲ့တဲ့နောက်ကျွန်တော်ဒီမှာလာအိုသင်း last pick ဘာယူသွားမလဲတို့တော့လိုအပ်နေတဲ့ off lane ပေါ့နော်let's go မြန်မာလန်လေးမှန်သွားပြီမြန်မာလန်လေးတယောက်ချက်စီတော့မှန်သွားပြီဟုတ်လား let's go
ကြောက်တယ်ဆိုတော့ကြောက်တယ်ပဲလောင်တာပေါ့တဲ့လောင် bro is it 2-3 2-3 is it 2-3 သွားမယ်လားဖြစ်သေးရလားဖြစ်တယ် brother ဖြစ်တယ်เนาะကဲဒီဘက်မှာတော့ Trisla of Flame ညကဲ let's go သွားမယ်သားတို့เนาะ game 1ပေါ့ပလေးပဲလား2 3လေးနဲ့ပဲဖြတ်ပလိုက်ကြာလို့2 3လေးနဲ့ပဲဖြတ်လိုက်ကဲလက်မလေးနှိမ့်မယ်မြမလန်လေးမက်မယ်ညီကိုတို့လက်မလေးနှိမ့်မယ်ဟလားကျူမာကြီး fail မာကြီးလက်မလေးအသေးလေးနှိမ့်မယ်သွားမယ် let's go ကဲเนาะကျွန်တော်ဒီဘက်မှာတော့ပွဲလေးရစတိုင်းနဲ့ပဲ Fredrin Jungler နဲ့ Conavia Jungler တို့ရှင်ဟဲကြမယ်ပွဲကျွန်တော်မြန်မာအတွက်နိုင်ဖို့เนาะကျွန်တော်အရန်ရေးကြည့်နေတဲ့ပွဲပါเนาะကျွန်တော်เนาะမနိုင်လို့ရှိရင်တော့မနက်ဖြန်အတွက်တော်တော်ကြီးရုန်းကန်မှုတွေတော့ရှိနေနေပဲအောက်လမ်းမှာ lane cutting ဘာညာလို့အနေရတော့များတယ်ဆိုပေမဲ့ fab blood ဘာညာတော့ဝေးပါတယ်เนาะဒီနေ့ပွဲလေးနိုင်မှာမနက်ဖြန်ပေါ့ပါလေးစော့ရမှာ3ပွဲနိုင်ဖို့လိုနေတာဖြစ်တဲ့လျောက်เนาะဒီလာအိုအသင်းကိုတော့အမေရရှိထားမှာဖြစ်မပွဲအလဲမှာတော့ Zushin Lana Flame နဲ့ Kai Bao Plus Flicker နဲ့ Winston ပြီးတော့လာတယ်ဆိုပေမဲ့ခေါ်ရလဲ Flicker ပြန်သုံးရတဲ့ဘိုင်းလေးတော့ရှိမယ်ဗျာကဲเนาะဒီဘက်မှာ Fabula ဘာညာလေးတော့เนาะစောင့်ကြည့်အောင်မလားဒီဘက်မှာတော့အားလုံးနဲ့တော့ by 1နေတော့ heavy နေနေပဲဒီဘက်မှာ cloud ပေါ်လမ်းမှာ Bruno နဲ့ထိန်းရတဲ့အပိုင်းလေးကတော့စင်ပြေတယ်ပဲပြောရမလားเนาะ ER ရောင်လေးပဲသွားရတယ်တော်တယ်လောက်မှပဲချမယ်အနေထား Handy နဲ့တော့ rubber ဘာညာစား level 4လေးတော့ယာတိုင်းနဲ့ပဲFredrin ကတော့သူဟိုဘက်မှာသူ rubber ဘာညာစားဖို့တော့ကတော့လိုနေသေးတယ်ပေါ့နော်ကဲအောက်မှာတော့ by 1မင်းဟိုအားလုံးကမင်းပြန်ဖြဲနေတာဟဲ့အောင်ကြီး Trisla ဟိုเนาะသွေးပါရှော့ထားတာဗျာမင်းရုပ်လို့ရင်းတော့ထုချက်ပဲเนาะတတယ်လေးတော့ကြည့်ရမယ်ဒီဘက် Fredrin လေးကိုချိန်ပြီးတော့ retreat ပေါက်ပြမလား level 4လေးလိုအပ်နေသေးရဲ့လျောက်မှာတော့ဒီဘက်မှာကျွန်တော်ရင်း crack လေးကိုတော့ Dallas strike Vanyan လေးနဲ့တော့ရလိုက်ပြီတတယ်လို့ရုံပဲ broကဲဒီဘက်မှာတော့ turtle လေးတော့စားတော့လှုပ်ထားရင်းနဲ့ပဲဒီပါညာမလာတော့ဘူးဒီကောင်းလေးမလာရဲတော့ဘူးเนาะအရန် timing တွေအောက်နေပြီဟလား first turtle လေးတော့ကျွန်တော်မြန်မာအသင်းစာရရှိထားရင်းနဲ့ပဲအောက်လမ်းမှာ Trisla အိမ်ပြန်သွားမှာဆိုတော့EI ကြောင်းမှာပဲဘက်တရီကတော့အီးတယ်တတရာလောက်နဲ့ပဲကျွန်တော်မြန်မာအသင်းကျင်ထားတဲ့နေထားမှာเนาะ pick up တွေပါလောက်ကြည့်အောင်မလား Conavia တွေအားလို့တွေနဲ့ဆိုတော့เนาะအရန် Hyoki try လို့ကောင်းတယ်ကဲကလောက်ပေါ်မှာတော့ EI ကြောင်းလေးပဲတော့ရှိနေနေပဲလေတန်းတွေပါလာဖမ်မလားတပတ်မာဆယ်လယ်ဖို့လိုအပ်နေသေးနေပဲဂလူးခွာရင်တော့ခွာလို့ရတယ်အောက်လမ်းမှာပျော်နေနေသုံးကောင်ဝင်ခံသွားပြီเนาะ Flicker မရှိတဲ့ Trisla လေးကိုတော့စုံမပြီးထားနေပဲ Fabula first starter နဲ့စာရတဲ့ကျွန်တော်မြန်မာအသင်း into ကတော့မိုက်တယ်လေမှာတော့ God Gazi ဘာထိုးကလောက်နေနေတော့ခရီလာရှင်းပြီးတာဘာရမဟုတ်ဘူးပေါ့နော်ပေါ်လန်းလေးတော့ Bruno ဒိန်းနေပါရှင်းเนาะကျွန်တော်ကလောက်လေးပြန်သွားရှင်းမှုတော့ရှိနေသေးနေပဲဒီမှာရောမာဆယ်အောင်နောက်နေတာလို့เนาะလုံးကဲဒီမှာလန် flare ကင်ပေါကျွေးဦးမလားeasy ပဲ bro easy ပဲလာတော့ကတော့ပြုတ်တော့တယ်เนาะလာတော့ကတော့ပြုတ်တော့တယ် bro တို့နိုင်မဲရကောင်ကြီးเนาะနိုင်မဲရအသင်းလုံးမြသူတို့ကလည်းဟိုလိုမျိုးကြီးเนาะဖတ်ဖတ်ဆက်တော့မဟုတ်ဘူးလာဟိုကနိုင်မဲသင်းလုံးကဲကလောက်အနေနဲ့တော့ဒီမန်တာလေးတော့ပါလာပြီ
second တာတရတော့ပေါ်မှာဗျเนาะကလောက်ဒီပါတွေပါပတလာ join လို့ရမယ်အနေချာတတိတော့ချာမာဆယ်ရှိတယ်ကွန်နဗီယာလေးလည်းမလန့်မကန့်မှာတော့ရှိပေးထားဆိုတော့လေเนาะစန်ဂျီစေးတော့ဖြစ်တယ်ဗျကဲတော့တယ်အဲ့တော့မလားကျွေးပေအောင်ဒါရောဒီဘက်မှာတော့မာဆယ်လိုက်နောက်နေပြီကွန်နဗီယာ violent တခါတည်းအပြက်ဖြတ်ဖို့စဉ်းစားတာကိုယ်နဲ့အာဝါရီကြားထဲမှာတော့ဒီဘက်မှာတိုင်ပတ်နေကြရင်ပနရီဆုံးတွေဝင်လာတဲ့နေချာဟန်နီနဲ့တော့ရအောင်တော့ထွက်သွားပေးနေဘကလောက်ဘလာသင်ဂျူရတဲ့အောက်မှာတော့မာဆယ်တကောင်အော်မရလည်းဦးရောင်ကြီးတတဲတော့ပေးထားရင်ဘဇူရှင်းကိုတော့စန်ဂျီလိုက်ဖြတ်ပေးတာနဲ့ယူကီနှစ်ကောင်တန်နေဘရိုနော် second တာတဲအတွက်ကတော့ယူကီနှစ်ကောင်ရလိုက်တဲ့နေတာတခုမှာတော့ကျွန်တော်မြန်မာအသင်းနော်1 k လီနဲ့တော့ဥဆောင်နေဇဲပဲလို့ပဲပြောရမှာเนาะ Fredwin တော့တော်တော်ယူရတာဗျာเนาะဘာဖြစ်ဖြစ် Trisla ရလိုက်တယ်ဇူရှင်းရလိုက်တယ်ဇူရှင်းတော့ဖြစ်တယ်ဟုတ်တာရလိုက်တယ်เนาะမာဆယ်ရလိုက်တယ်ကဲလောက်ပါခတ်မအောင်ဟလာဒီပွဲတော့နိုင်မှဖြစ်မဲ့ပွဲဆိုတော့တူးသီးလေးနဲ့ပဲဖြတ်လိုက်ပေါ့ပါလေးပဲပေါ်လဲမှာတော့ Bruno တကောင်နဲ့အကောင်နဲ့ဒါပေမဲ့ဘက်ကတွေတော့ရောက်လာပြီဆိုတဲ့အနေထားမှာတော့ရစိတ်ကိုရှော့ထားလိုက်ပါ easy เนาะနောက်က 2k တာသီးနဲ့တော့ easy ဆော့ရုံပဲ easy ဆော့ရုံပဲကဲပေါ်လန်လေလန်အောက်လန်ချန်ဂယ်ဒီဘာမစားတော့ဦးရောင်ကြီးဟန်ဟိုမှာပြေးခန့်နေတာ Bruno purify ရှိတယ်เนาะအကောင်ကြီး purify နှိပ်သွားပြီဗျာဆိုတော့ tower လေးပဲယူလိုက်မလားကိုရန် hour တွေကြားထဲမှာတော့ဒီဘက်မှာနှစ်ကောင်ချုပ်မိနေနေ grab project လိုက်ပြဒီဘက်မှာဂလူးတက်ခွာတိုင်းနဲ့ပဲဟေးဇူရှင်း Bruno ကန်နာလေးနဲ့တော်သေးတယ်မသေးွားလို့ဥပမာတော့ဂလူးခွာထားတဲ့ကောင်လေးရလိုက်မလားမာဆယ်လေးမသေးွားဘူးရောင်ကြီးပြန်ဆင်းလိုက်နေ violent dan ဒီအောက်မှာတော့ Fred တဲ့ကောင်အပြက်ဖြတ်မလားအပြက်ဖြတ်လိုက်မလားရပြီဗျာဂလူးလည်းမသေးွားတဲ့ပြင်ဂျန်ဂလာလေးပါရလိုက်တဲ့အပိုင်းတော်တော်ကြီးတော့ကျင်းနေရှင်စရာကောင်းနေနေပဲကြီး 4 စီနဲ့မာအသေးကလောက်ဘလာသင်ဂျူရနဲ့အပေါ်မှာတာကြီးစိတ်ကိုရှော့တော့မန်နာလည်းမရှိတော့ဘူးနော်စိတ်ကိုရှော့တော့ပူချက်တိုင်းလွဲဒီဘက်မှာအားလောဖလက်ကာနဲ့အပေါ်လန်းပြပေးအောင်အလဲမှာလည်းပန်နရီဇုံဆိုပေမဲ့ရပြီဗျာထရစ်စလာလေးရမယ်အပေါ်လန်းလေးရောမာဆေရမလားရတယ်ဗျာနော်ကဲဟီရိုကေတွေကတော့တောက်လျှောက်ရနေနေအားလောလေးလွတ်သေးရလားကလောက်နည်းနည်းကြည့်ပေးလိုက်ပါဦးဝေးအားလောဗန်ဂျန်နဲ့ပြန်တက်သွေးတွေတောင်တက်နေနေပဲ Fredwin အပရိုက်တော့ပေးမခွဲနဲ့အော်ခွဲခွင့်ရသွားသေးတယ်ရောင်ကြီးနော်ရပြတ်မှာတော့မရှိပါဘူးအားလောလေးတော့ပေးလိုက်ရတယ်ဆိုပေမဲ့ Fredwin ပြန် trade ထားတဲ့နေတာမှာတန်နေနောက်3300နောက်ဆုံးတတဲလေးပါမြန်မာအသင်းသိမ့်ပိုက်ထားနေပစိတ်ပိုင်အောက်လန့်တာဝါတွေပါချိုးဝါလို့ရမယ်ဗျာဟောထုနေပြီ bro ထုနေပြီအော်တာဝါတော့3လမ်းလုံးကရလိုက်ပြီဗျာနော်ပေါ်လန်းလေလန်းအောက်လန်းတာသီးပဲဗျာဒါတော့ကတော့ပြုတ်တောက်တယ်ဘယ်လိုပြောပါနော်အများကြီးမပြောဘူးခလားမင်းတို့ကနိုင်လဲကောင်းမပြောဘူးနော်ရှုံလဲဆဲတယ်ပြီးတော့မင်းတို့ပြီးမှဘန်းပေးဦးမယ်ငါဒီနေ့တိတ်စိတ်မကြည့်ဘန်းပေးမယ်နော်တကယ်ဒီနေ့တောက်လျှောက်ဘန်းနေတာဘန်းပေးဦးမယ်ပွဲပြီးမှနော်ကိုကပွဲလေးရောက်နေမပြောတော့ကဲနော်ဆိုတော့ lot တွေဘာတွေပဲထပ်ဆောင်အောင်မလားဒီမှာ second 60 10မိနစ်လောက်တော့လိုအပ်နေသေးနေပဲပေါ်လမ်းမှာတော့ rabbit တွေဘာတွေတော့ invade နေတဲ့အနေထားလေးတော့ရှိတယ်ပေါ့နော်စင်ပြေရရနော်နောက်က9000 8မိနစ်ကိုနော်အသာသီးနဲ့တော့စော်တိုင်းနဲ့ပဲပေါ်လမ်း second tower တွေဘာတွေထပ်ထွန်းကြည့်အောင်မလားကောဂတ်ဒီအမင်းရောင်နေပြီဒီကောင်ရောင်နေပြီဒါရင်နော်ကောရောင်နေပြီလဲမှာတော့မာဆယ်လေးရောကွန်နဗီယာလိုက်တော့ခြေဖေးတိုင်းနဲ့ပဲစန်ဂျီလည်းဖတ်တယ်ဗျပေါ့ပါဆော့ရုံမှာပဲဒီပွဲကတော့ကဲနော်ဒီမှာလော်လေးကတော့10စက္ကန့်ကျော်လောက်တော့လိုအပ်နေသေးနေပဲလော့ဘတယ်လေးတော့ထပ်တော့ကြည့်အောင်ပဲဗျတော့10စက္ကန့်တရားတော့လာလို့မရလာဘူးဒီမိနစ်ဒီ network နဲ့ကတော့မလွယ်ဘူးလာဖို့တော့ဆိုတော့ပေးပြီးတော့ပဲ defend မလားဆိုတာလေးတော့ဆက်တော့ကြည့်ရမယ်ပေါ့နော် Bruno တွေ call တွေနဲ့
ကဲလော်လီတော့ဟန်စခေါ်ရမလားဒီဘက်မှာကလောက် tension လေးနည်းနည်းတော့ကြောင်းဒီဘက်ကနော် Fredwin မလာတော့ဘူးဆိုလို့ရှိရင်တော့ law 4 ချရုံပဲဘလို့နော်ပြဿနာမရှိဘူးဘာမှတော့အကုန်လုံးလိုက်တာတိုင်း retreat ပေါက်ရပြီဗျာဟန်မဲရောက်တော့ပေါက်တိုင်းနဲ့ပဲဂလူးခွာကျင်တော့ခွာလို့ရပြီဆိုမဲ့ Fredwin တန်းသေးသွားနေတဲ့တခုမှလိုတော့မလိုလိုက်ဘူးဟိုတော့ဘာကြားထဲမှာတော့3កောင်လောက်တော့ရက်ရှိနေတယ်ဆိုပေမဲ့ရာ Fredwin ရအောင်နဲ့ပဲကျင်နေလိုက်ပါလော်လေးရလိုက်တာဆိုတော့ပြဿနာတော့မရှိဘူးလော်လေးနဲ့မတက်ဆန်ဂျီရုပ်သွားမလုံနဲ့နော်ရုပ်သွားမလုံနဲ့ကလောက်ဘလန်ဂျူရနဲ့ဂွန်တော့ပြေတော့ပြန်နိုင်တယ်ဆန်ဂျီအကုန်လုံးတော့ပြစ်ခွဲပေးသွားတယ်နောက်ဟီရိုကင်နှစ်ကောင်ထက်ရလိုက်နေပဲစကန်တာဝါရီပါရိုက်ချိုးနေပြီစိတ်ကိုရှော့တော့အားလို့ finals လောက်ကိုဖလီကိုင်းနဲ့ Dallas Strike နဲ့ပေါင်းရိုက် Van Jalen နဲ့တော့ပြန်တော့ထွက်လာနေပဲအိုးမာဆယ်တော့ကန်ကောင်းလို့လွတ်သွားတာဟိမာဆယ်တော့ကန်ကောင်းလို့လွတ်သွားတာကဲမေဂါရှိရလိုက်ပြီအပေါ်မှာလဲမေဂါရှိရပြီးသားဆိုတော့မေဂါတွေ try တခါတည်းပါ10 amp လာသား7 minute နဲ့ amp ပြလိုက်မလား final slot လော်ရတာတွေဟန် Valentine ready ပဲဖေကုံတွေပါလေရှိတယ် club blazer ကျူရလေးရတော့နည်းနည်းလေးစောင့်အောင်မယ်နေတဲ့တခုမတက်ကြည့်အောင်မလားလော်မေဂါလီတလန်စားတော့ရိုက်တိုင်းနဲ့ corner via Valentine winter crown နဲ့ခဲတာအလိုက် Fredwin ပြတ်ပါမလား god gas ထိုးတာနဲ့တော့အားလို့ရင်သေးဆုံးသွားရင်ပဲ9 hour ကြားထဲမှာတော့အချိန်လေးတော့ခဏလေးတော့ရက်တန့်ပေးတိုင်းနဲ့မေဂါတလန်စားတော့ရတပတ်မှာတော့ Landon Flare နဲ့တော့ကင်ပေါက်ပေးအောင်မလားအလဲမှာတော့မေဂါထက်ယူလို့ရနေသေးတယ် UK 2 for 1 trade 3ယောက်တည်းနဲ့တက်ချင်တော့တက်လို့ရအောင်မလားဖတ်လိုက်မလားဒါတို့ဖတ်လိုက်မလား respect ပေးလိုက်ပါနော် first law နဲ့မေဂါ2လန်တန်သွားပြီအော်လဲမေဂါရှိကျန်နေသေးရဆိုယူဖို့ကတော့လွယ်မှာမဟုတ်ဘူးဒါစိတ်ချော့လိုက် second law ဆောင်းလိုက် respect ပေးလိုက် respect ပေးလိုက်respect ပေးလိုက် easy ဟောလန်လဲကွာနော် respect ပေးလိုက် easy နော်လောနေမှာလောနေမှာတက်မယ်လीဒါတို့3ယောက်ထဲနော်အဲ့လို respect မရှိတာတွေမလုံးနဲ့ဒါတို့စိတ်ကို short အောင်လောဆောင်လေရတဲ့ကိစ္စကိုဘာတွေလောနေရလဲမင်းတို့ easy jungle ဒီစား lane grid တွေဟိုလော်လီစက္ကန့်40လောက်စောင့်လိုက်ဟလားတွားပြီးတော့ခွင့်ရေးတွားမပေးနဲ့17မိနစ်8000ပြတ်နေတယ်ပွဲအဲ့မေဂါတလန်နောက်လောနဲ့ပဲချင်းယူလို့ရတယ်တန်းမှအန်လို့ရတယ်ဟလားစိတ်ကိုရှော့တာအဲ့မေဂါတလန်ဖြေမဟုတ်တော့မေဂါ2လန်းရပြီးသွားပြီ first law နဲ့နော်2စီးနဲ့နိုင်ထားလိုက်အကောင်းဆုံးပဲ2စီးနဲ့နိုင်ထားလိုက်အကောင်းဆုံးပဲအမဘာမှဥစားတွေကြည့်ကြမလို့တော့နော် diff တွေပါတွေတွားကြည့်ကြမလို့တော့လော10 second လော်လေးပဲလုံးလာကတော့လာလူလို့ကတော့မလွယ်တော့ပါဘူးเนาะဒီတိုင်းလေးပဲစော့ရုံပဲလော်လေးပဲလုံး easy saw စိတ်ကိုတီတီငင်ထားရှေ့မှာเนาะအင်ဒိုတွေစင်ကာပူတွေဗီယက်နမ်တွေနဲ့เนาะအများကြီးတွေ့ရအောင်ပါเนาะစိတ်ကိုချီလေးထားလော်လေးပဲလုံးလော်လေးနဲ့တက်တော့လေကနေတက်မှာဆိုတော့အဲ့ချိန်ကြမှာပဲအောက်လဲမေဂါယူမလားဒီဘက်မှာတော့မာဆယ်တကောင် tracking shot နဲ့တော့ဖြတ်ပြေးတာရအောင် final slap ပါရတခါလေးတော့ဖြတ်အုပ်တိုင်းနဲ့ဖလစ်ကာရလိုက်ပြီဟိုရန်ဟာဝါကြားထဲမှာတော့တကောင်တော့မိနေတယ်ဆိုပေမဲ့ပြဿနာတော့မရှိသေးဘူးဒါလောဆောင်လိုက်မလားမရရင်မချနဲ့လောနဲ့မှတက်လောကလာနေပြီဟဲ့လားစိတ်ကိုရှော့တော့ရန်စိတ်စိုးနေပြီလို့ကွန်နဗီယာရှေ့ဆုံးမှာပဲသူက violent ချန်ကိုเนาะ winter crown နဲ့သုံးလို့ရတဲ့ဘိုင်းလေးရှိနေသေးတယ်ဆိုတော့ကတော့ကလောက်ပတ်တယ်မယ်တော့ image နဲ့တော့ live တော့ပြေးအောင်မှာတော့ mega လေးတလန်းတော့ကလောက်ရအောင်တော့ချိုးပေးတိုင်းနဲ့ဘို့မှာတော်တော်ကြီးသွေးနေနေတဲ့ Fredwin ကောင် Landon Flare နဲ့ကင်ချတိုင်းနဲ့ပဲအားလုံးဖြတ်ပေးသွားတဲ့အပိုင်းမှာတော့4ယောက်5ယောက် God Protection တွေတော့ရှောင်ဆော့တိုင်းနဲ့ပဲ crit တွေရှိနေသေးတယ်အားလုံးပြန်ဝင်မလား Landon Flare နဲ့ကင်ပါကလောက် blazing ယူနဲ့နောက်မ win the crown မခဲပေးတိုင်းနဲ့ပဲ Bruno ဘာတောင်းဒီဘက်မှာ goal ခွာထားတဲ့ကောင်လေးတကောင်မသေးဆုံးသွားခင်ရင်းနဲ့ပဲ goal တကောင်လေးနဲ့တော့ဘာမှလုပ်လို့မရတော့လာအိုသင်း game number 1တော့ကျွန်တော်မြန်မာသင်းကိုတော့အရှုံးပေးလိုက်ရပြီပဲဖြစ်ပါတယ်เนาะတကယ်ကောင်းနေကစားကွက်တွေနဲ့တော့เนาะလာအိုသင်းကိုတော့လှပပအဆုံးသက်ပြခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာเนาะကဲကြီးညီကိုတို့เนาะမြန်မာလန်လေးမှန်သွားပြီပါလက်မလေးထောင်သွားပြီလို့လည်းရပါတယ်เนาะ let's go လက်မလေးထောင်သွားပြီမြန်မာလန်လေးမှန်ခဲ့ပြီအဲ့လိုဖြစ်ရမှာရုပ်တွေမလုံနဲ့လို့เนาะရုပ်တွေမလုံနဲ့เนาะရုပ်တွေမလုံနဲ့
ချုပ်တွေမလုံးနဲ့ဘယ်ရောက်သွားဟိုကောင်းနေဘောကောင်းနေဘယ်ရောက်သွားပြောကောင်းနေဘယ်ရောက်သွားပြောကိုသေးကအပြင်သွားနေလို့ပါတဲ့ညီကိုတို့ရေနော်အပြင်သွားနေလို့ပါတဲ့ဒါဟောပေါ့စားလို့ရပြီလားစားလို့ရပြီပြောဆိုရင်တော့ကဲနောက်တစ်ပွဲလေးတော့ဆက်ကြည့်ရမယ်ညီကိုတို့ဟောဒီပွဲလေးနိုင်လာလို့ရှိရင်တော့မနက်ဖြန် easy ဆော့ရုံပဲကဲ game 2ကချက်ချင်းစတာဗျာနော်အချိန်ကြီးစွဲမနေတော့ expanding river မြေအားပေးနေပါတယ်ကိုတို့နာမည်ခေါ်ပြရဲမင်းထွန်း brother မင်္ဂလာပါเนาะကျေးဇူးများတင်ပါတယ်အားပေးနေတဲ့အတွက်လဲเนาะကီရှင်းနာမည်ခေါ်ပြလိုက်ပါပြီချိန်နေကကောင်းနေ brother လာအိုလေးကို2စီးနဲ့နိုင်ထားရင်တော့မနက်ဖြန်ပေါ့ပါဆော့ရုံပဲဗျเนาะကဲเนาะကျွန်တော် game number 2လေးပြီးဆုံးသေးတဲ့ပွဲလေးပေါ့เนาะကျွန်တော်မြန်မာအသင်းပွဲလေးကတော့ကဲเนาะ game 2လေးတော့ရောက်ရှိလာရင်လည်းပဲ game 1နိုင်ခဲ့တဲ့အလျောက်မှာတော့2သီးလေးနဲ့ပဲဖြတ်ပေးမလားချက်ကြည့်ရမယ်ဗျာကဲနောက်ဒီဘက်မှာတော့ကျွန်တော်မြန်မာအသင်းကတော့ second base second ban လေးတော့ဖြစ်တိုင်းနေပဲနောက်ဒီဘက်မှာတော့ fanny တွေ phobia တွေ ban တစ်ဖက်မှာတော့ကျွန်တော်အကိုင်းတွေခလီယာတွေတော့ ban ထားတယ်ဗျာ game 2ကတန်းလာတာဘလို့အချိန်ကြီးရမ်းမဆွဲဘူးတန်းဆော့ပလိုက်တာရုပ်မလို့ဒီပွဲပြီးတပွဲကြံအောင်နော်ဒီပွဲပြီးရင်တပွဲကြံအောင်
ကဲကျွန်တော်ဒီပွဲကျွန်တော်မြန်မာပွဲပြီးရင်တော့အင်ဒိုနဲ့ဖလပင်းပွဲလေးပြပေးမယ်ဘရိုနော်အင်ဒိုနဲ့ဖလပင်းပွဲလေးပြပေးမယ်အေးနဲ့ liquid ပွဲပေါ့နော်အေးနဲ့ liquid ပွဲလေးပြပေးမယ်ကျွန်တော်မြန်မာပွဲ2စီးနဲ့ပြီးသွားရင်ကဲဒီဘက်မှာတော့လာအိုရီနေနဲ့ကတော့ကျွန်တော်ဒီဘက်မှာ Zushin first pick ရွေးချယ်တိုင်းနဲ့ပဲเนาะဒီဘက်မှာတော့ကျွန်တော်မြန်မာအသင်းနှစ်ကောင်ပြန်ယူရမယ်နေချဘာယူသွားမလဲဆက်ကြည့်ရပါမယ်เนาะလာဥသာပွဲပြပေးမယ်เนาะကျွန်တော်မြန်မာ2စီးပြီးသွားလို့ရှိရင်အင်ဒိုနဲ့ဖလပင်းပွဲပြပေးမယ်ဘရိုတို့เนาะစင်ပြင်း yes လို့ပဲမှန်သွားပြီစင်ပြင်း yes လို့မှန်သွားပြီเนาะကဲဒီဘက်မှာတော့ first pick Zushin မြန်မာအသင်းနှစ်ကောင်ဘာယူမလဲ Frederick ကလာရန်နိုင်နေပြီရန်နိုင်နေပြီရန်နိုင်နေပြီကဲဒီဘက်မှာတော့အားလော့အားလော့ကကျွန်တော်ဥသာကိုပေးရမှာဆိုလို့ဖြတ်ယူသွားတာဘလို့အားလော့ corner ဘီယာเนาะမင်း draft ကတော့မစိုးဘူးဗျာဒီဘက်ကလာဝါကောင်ကြီးလဲစာတော့တက်เนาะ sorry plane ဆိုင်တာဝဲတာကဲဒီဘက်မှာတော့ e flay တော့ရွေးချယ်သွားပြီဗျာเนาะကျွန်တော် issue ပဲ corner ဘီယာတွေဘာတွေကိုပြန်ထိမ့်မယ်ဗျကဲเนาะဒီဘက်မှာတော့ full banning ဘာဘန်မလဲကျွန်တော်မြန်မာအသင်းတစ်ဖက်ကလိုနေသေးတဲ့ Roma တွေဘန်လို့ရအောင်မယ် goal lane တွေဘန်လို့ရအောင်မယ်ဗျเนาะစိုက်တာဘန် issue ကဲเนาะ Moscow တော့ဘန်သွားပြီဗျာ goal lane ဒီဘက်မှာတော့ကျွန်တော်လာအိုအသင်းအနေနဲ့တော့ဘာဘန်မလဲကျွန်တော်မြန်မာအတွက်ကိုကောင်းနေဥသာဘန်လောက်မယ်ထင်တယ်နော်ဘလင်ဟီရိုတွေဘန်မလား haircut တွေ clear တွေclear တော့ဘန်လာပြီတော့နော်အဲ့လို haircut ပါညာပေါ့ haircut တွေ selina တွေဟုတ်တယ်ကျွန်တော် game 1တော့ you are draft မြန်မာ draft လာအိုပြန်ပစ်ထားတယ်ဗျဆိုတော့ဘန်သွားပြီခဏလေးနော်ဒီမှာအလုပ်လေးရှိလို့ခဏလေးပါကဲနော်ဒီဘက်မှာမဟုတ်ကြောဒီမှာပွဲပြန်တင်ပေးဖို့အတွက်ဟို dry link လေးသွားပို့နေလို့ပါနော် sorry ပါ bro dry link လေးသွားပို့ပေးနေလို့ကဲနော်ဒီဘက်မှာတော့ကြောချာတွေနော်ကရီတွေတော့ဘန်တိုင်းနဲ့ပဲနော်ဒီဘက်မှာတော့ Atala first pick ပါAtala full pick ပါနော် Atala full pick ဒီဘက်မှာတော့နှစ်ကောင်ဘန်မှုတော့ရှိနေသေးနေပဲလာအိုသင်းနော်ဂလူးနဲ့ Harry တော့ရွေးချယ်သွားတယ်ဗျာဆိုတော့ကျွန်တော်မြန်မာအသင်းအနေနဲ့တော့နောက်ဆုံး last pick လိုအပ်နေတဲ့ off lane ရင်းအတွက်ဘာပေးမလဲ
hello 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 ရတယ်ကိုဒီ ဒါ sorry ငါခုမှကနန်းတက်လာ ရတယ် ကဲဒီဘက်ကူဝေး ဟုတ် မိုးမှာဟိုဒိုင်းမွန်းရောင်းနေဒိုင်းမွန်းနေအောင်ဖြစ်နေကွာဂိမ်းကောင်ရောင်းနေကိုနဲ့တွေ့နေလို့ ရတယ်အေးစေးကိုဒီကဲတော့ဒီဘက်ကတော့ last pick ကတော့လက်ပူလေးပဲတော့ရွေးချယ်သွားတယ်ရင်းလက်ပူကဲပေါ့ပပလေးပဲ2သီးလေးနဲ့ပဲသွားလိုက်ဟလာမနှက်ဖန်ပေါ့ပပလေးစော့လို့ရအောင်ဒီဘက်2သီးလိုက်အေးစေးပဲ ကိုတန်ဆင်ပြီလား ပြေးတယ်ကိုဒီပြေးတယ် ကဲနော်ဆိုတော့ Fred Win ဂျန်ကတဲ့နောက်က Eve လေးလည်းထောက်မယ်လက်ပူ off lane ကလောက် goal lane တပတ်ကတော့ဂလူးနဲ့ဇူရှင်းလေးတော့နည်းနည်းလေးတော့စိုးရင်ရမယ်နေတူတယ်နော်အားလောကလည်းပါသေးတယ် ကောင်လေးကမြန်မာ နောက်ဆော့ပေါက်ကတော့ရန်ကြီးကောင်းမယ်မထင်ဘူးသားကြီး မြန်မာ drop ကိုပြန် copy နေတာဒီကောင်လေးဝက်ကန်တော့အကောင်လေး ကစားပုံကောင်းလားကစားပုံကောင်း မကောင်းကောင်လေးကဝဲတီနေရပဲ clear ခွေးရိုက်ပါ ထင်တော့အဲ့ဒါထင်တော့လည်းမဟုတ်ပါဘူး share ရရုံပဲเนาะပေါ့ပါပဲလားကဲ quality ကတော့ဒီလောက်ပဲသွားမှာပဲလို့เนาะဂိမ်းဆုံးထားပြီးထားတာပဲအခုတော့ကဲ let's go ပါ game 2ကျွန်တော် Guanavia jungle နဲ့ Fredwin jungle နဲ့တော့ရှင်ချကြမယ်ပွဲပေါ့เนาะ blink atlet လေးတော့ရပြီဗျ okay ဟိုဒါ dry link ကဟိုဒါ Discord ပဲပို့ထားတယ်လို့ကိုစာနီကို ဟောအေးဘယ်သူ့ပို့တော့ ကိုစာနီ ဟုတ်လေတော့ ambient drive တွေကိုထည့်လိုက်ရတယ်လေသားကြီး ambient ထဲမထည့်ဘဲနဲ့ခန့်နဲ့ထည့်ပြီးလိုက်တာလို့အဆင်ပြေအောင်ခုန story ပြည့်နေလို့ ဟုတ်မောတာပြန်ရမှုလို့ရတယ်လေသားကြီး လောက်ထားအဲ့ဒါကိုဒီမှာသူဥစ္စာပြန်ကြည့်မှရမှာထင်တယ်သူကဆိုကဲနောက်တစ်ပတ်မှာတော့ကျွန်တော်တို့ lane ကတော့ ER အကြောင်းလေးပဲတော့သွားထားတယ်ပေါ့နော်ရှုပ်ထွေးတော့မရှိဘူးပုံမှာတော့ Harry ကတော့ dog shot ဖျဲခံနေရတဲ့အပိုင်းလေးတော့ရှိနေနေပဲကဲလဲမလဲဇူရှင်းဆိုပေမဲ့ရင်ဖြဲလို့ရတဲ့အပိုင်းတော့မရှိဘူးဗျာเนาะတစ်ပတ်ကလည်း atlet နဲ့ ave ဆိုတော့ကျွန်တော်မြန်မာအသင်း strong နေဟိုမှာ Guanavia ကတော့ jungle သေးလာစားနေပြီကို rubber ကိုမစားဘဲနဲ့ဒီဘက် jungle ကြီးစားနေတာเนาะ blue ဘက်စားပြီးတော့ jungle တွေပါပြီးသွားပြန် invade မလားတော့တစ်ချက်တော့ကြည့်ရမယ်ကိုဒီအတန်ထက်နေတယ်မထက်ပါဘူးမထက်ဘူးတင်နေ ထက်လားအတန်ထက်လား နောက်မကြောက်လေးဘလို့ကျွန်တော်ခုနလင်2-8နဲ့ကြော်ထားလीနောက်တော့မကြောက်ဘူးနော် နောက်မကြောက်သားကြီးအတန်ထက်မထက်ပဲတစ်ချက်ကြည့်ရမှာ ကဲဒီဘက်မှာတော့ Fabulous ရလိုက်မလား London Flame နဲ့ကာယမောက်ထားရဆိုမဲ့ဒီဘက်မှာ Guanavia Violence နဲ့ပြန်နာတယ်နော်တာကြီး Fredwin upright ဝက်ကောင်းတာရောက်ရင်ဟန်နေနဲ့တော့နော်ကျွန်တော် upright ဝက်ပြန်ခွဲပြီးတာနဲ့နော် Yuki တကောင်ထက်ရလိုက်နေပဲ Yuki 2 စီးဗျာနော်အောက်မှာပါအားတော်လေးကိုသွားမေးနေနေသေးလားနော် Guanavia တကယ်အုပ်တာကြီးမထက်တော့ဘူးတဲ့ ဟုတ်ကဲ့ ကြပြီအခါလုံးပဲစင်ပြေမဲ့ထင်ပါတယ်เนาะစင်ပြေမဲ့ထင်ပါတယ်တူးသီးဗျာဒီဘက်မှာတာတယ်လီတော့လုံအောင်မလားเนาะ jungle ဘာဒီဘက်ပတ်စားမလား easy ဖြစ်သွားပြီเนาะ first star တယ်မထွက်ခင်လို့နှစ်ကောင် into mic တယ်ဗျာ intro ကောင်းနေဟေ့ ကဲเนาะဒီဘက်မှာတော့တာတယ်ကတော့လာအိုဘက်ကတော့စားလုံနေနေပဲဒါလာလို့မှီပါအောင်မလားမှီတော့သေးရဲ့เนาะ retry ဟုတ်တယ်ဟန်ရအောင်တော့လာပေါက်ပေးဝိုင်းနေပဲ Federlin Federlin 2 man တော့ဆွဲပေးတိုင်းနေပဲဒီဘက်မှာ upright ဝါပါခွဲရတဲ့ကောင်ပဲရင်လို့เนาะဟိုရုပ်သွားမလုံးနဲ့ဟလားမမိတဲ့ကောင်တွေလွတ်ပေးလိုက်ပိုင်နဲ့ Hiroki ပဲယူเนาะတာတယ်လေးရလိုက်တယ် Hiroki လည်းထက်ရလိုက်တယ်ပိုင် Hiroki 4C เนาะ 1.5k လီးနေတော့ game 2မှာလည်းကျွန်တော်မြန်မာအသင်းဥဆောင်နေသေးပဲလို့ပဲပြောရမယ်ဗျာ နော်မဆိုးဘူးဗျာညီကို intro ကောင်းနေဟုတ်ပါလာဦးလို့ VNN လို့တော့နိုင်သင့်ပါတယ်ဗလန်တခြားချောင်ပြောတာမဟုတ်မနိုင်လည်းမတက်တော့ဘူးကဲလဘူ breeder fighter အားလုံး finals လိုက်ရိုက်တယ်ဆိုပေမဲ့သေလို့ရပြီဗျာဆရာသမား3កောင်ကန်ပြီးလိုက်ပြီအပေါ်မှာလည်းအတလက်ကတော့လွတ်ပါတယ်နော်ရုပ်မလုပ်တော့ဘူး Hiroki 5Z ဗျာနော် Guanavia အုပ်တာလေးတော့ဗတ်တမီရော image လေးနဲ့တော့ချက်ချင်းဆိုလိုပဲခုံရှောင်ပြထားရင်းနဲ့ပဲလဲမှာလဲဒီဘက်မှာ Harry ခရီလာစားနေတဲ့ဘိုင်းလေးတော့ရှိမယ်နော်ရိုင်းတော့ပြီးမဖမ်းသေးချင်ဘူး Harry တွေပါတွေစောသီးတွေကထုထားလိုက်တော့ပန်းလာအောင်အားချောင်းမယ်ရောနီကောင်းနေပါလေနိုင်လဲကောင်းမပြောဘူးလားနိုင်လဲကောင်းမပြောဘူးမင်းတို့မဆူချင်ဘူးတော့မင်းတို့ဆောင်းဆူနေရတယ်မင်းတို့နော်နိုင်လဲကောင်းမပြောဘူးရှုံးနေရင်လည်းဆဲတယ်နော်ဆိုတော့ဘန်းပြီးလိုက်ပြီလို့ပါတယ်
စကင်လာဆိုင်ကြဖြစ်မယ်တဲ့မှန်နဲ့ကဲဒီလိုက 5C number 2K လေးငယ်တော့ကျွန်တော်မြန်မာအသင်းဥဆောင်နေဆဲပဲလို့ပဲပြောရမှာပဲเนาะဒီပွဲလေးနိုင်တာပါပဲမနက်ဖြန်ကိုပေါ့ပါဆော့ရမှာမနက်ဖြန်လည်းသိတဲ့အတိုင်းပဲเนาะအင်ဒိုတွေပါနေဆော့ရဖို့ရှိနေသေးတယ်ဆိုတော့ရဘာဖြစ်ဒီပွဲလေးနိုင်ထားလိုက်တာတော့ကျွန်တော်မြန်မာအသင်းဂျပန်သွားဖို့အတွက်နီးစပ်သွားပြီလို့ပဲပြောရမယ်ဗျာเนาะဟုတ်ပါဒီဘက်မှာတော့ဂျပန်သွားဖို့မတွေ့ဘူးရောင်းရေး rotation မနေ့ပြန်3ပွဲဆော့ရမှာတပွဲဒီပွဲနိုင်မနေ့ပြန်တပွဲပဲထပ်နိုင်နေရလို့တော့မှာဟုတ်တယ်ဒါပေမဲ့ကိုဒီအမှတ်တရအရန်ကတ်နေတာဒီမွန်နာရပြီအမှတ်တရအရန်ကတ်နေတာဒီမွန်နာရပြီဒီမွန်ဟန်တာအမှတ်တရအရန်ကတ်နေတာဆိုတော့3ပွဲနိုင်တာနဲ့အဲ့လိုဟတ်တူဟတ်ဒီပါကြီးကြည်တာတွေပါဖြစ်မှာဆိုလို့ကဲကလောက်ကတော့ပေါ်မှာဇမန်4ရင်းနဲ့ဟဲခံနေရင်းနဲ့ပဲတောင်ရဲရောက်သွားပြီဆိုတော့စိတ်တော့ဖြစ်တယ်ဒီဘက်မှာတာတယ်လေးကလည်းချဖို့ရှိနေသေးတာဆိုတော့တာတယ်ပတဲ့ပြန်လာပြီကားဥသာတော့ထွက်သွားပြီပေါ့နော် Radiant Armor တွေပါတွေတော့ထွက်သွားပြီဟန်နေနဲ့တော့ကဲဒီဘက်မှာ Fedelin ပါညာပေးမလား Conavia ကြားတော့ညံ့နေနဲ့ Violent Jam တွေကြားထဲမှာပဲအသက်ပါသွားခဲ့တယ်နောက် Fedelin 2 man manipulation Upriser ကခွဲပေးထားနေတယ်but အလားလေးတကူစိုင်ပြသွားခဲ့တယ်နောက်ဒီလိုက3កောင်နဲ့နော် second target လေးပါသိမ့်ပိုက်ခဲ့ပြီပဲဖြစ်ပါတယ်ဒီလိုကကတော့ 8Z ပါဘရိုနော်ရဲဆက်ပါပဲမန်ဆိုကမ်ဘောဒီးယားကိုနိုင်လာလိုက်ဒီချိန်ပေါ့ပါဖြစ်သွားပြီတိုးရောင်းရင်တစ်ဖက်ကမင်းဟီရိုကေဘဲဥပဲဟီရိုကေ0ပါတဲ့အောင်လို့မဆုံးကဲဟောဆရာသမားတွေနော်ဒီပွဲကြောက်လဲချက်ကျွေးချက်မကြတယ်လို့ကဲ Make a Fast Tower တွေပါရဒီဘက်မှာ all of finest land နဲ့ Hiroki တကောင်ပြောရင်းဆိုရင်လည်း shut down ကြီးပြန်တော့ပေးထားရရင်လည်းပဲရုပ်တော့တော့မလုံနဲ့နော်ဒီဘက် all of တကယ်ရိုက်တာဟိုမှာပေါ်မှာ Fredwin Tower နဲ့တွားဝင်လာပြီးပြေးနေရပြီဒီဘက်ဘက်ကတ်တွေကလည်းတက်လာတဲ့နေတာတကူမှာအတလက်ဘက်ကလေးပြေးဦးမလားခုနပြ Violent နဲ့ Tower လေးရောက်နေတာကောဘာလုံနေရတော့030တွေပါဖြစ်နေနေ Fedelin Upriser 1တော့ဟန်အကောင်းဆုံးတော့တောင်းထားတဲ့ glue ခွာ final slot တွေအောက်မှာတော့ဖြစ်ရသေးလား all of Vanguard တွေတော့တောက်ချောက်တဲ့ friend နော်ဟန်ကောင်တော့ပေးလိုက်ရတယ်ဆိုပေမဲ့ဒီဘက်မှာ Hero K တော်တော်များများပြန်ရလိုက်ဖို့တော့ရှိနေနေပဲတင်းမှာ white out ဖြစ်သွားခဲ့တဲ့နောက်ကဲကလောက်လေးတော့တီသွားခဲ့တယ်ဆိုပေမဲ့တန်တယ်ပဲပြောရမှာပဲနော်ဒီကောင်းကောင်လုံးတီသွားရဆိုပေမဲ့နောက်က3000ကျော်အသာသီးနေတော့ပေါ်လန် fast tower တွေပါတွေအောက်လန်မှာပါ tower တွေနော်ထပ်ထွန်းရင်တော့ try လို့ရနေပါသေးတယ်တကယ်ချတာအိုင်ဝါပါပြီဗလက်ဒီပုံစံတိုင်းဆိုတော့ညပြီးသွားပါပြီအေးပါအိုင်ဝါပါပြီလွယ်ပါတယ်လာဟိုတို့ဒီဝက်ပြီးတော့ဟိုပွဲရှိမယ်ဦးသေးဖိလစ်ပင်းနဲ့အင်ဒိုဖိလစ်ပင်းအင်ဒိုလားဖိလစ်ပင်းအင်ဒိုရှိဖိလစ်ပင်းအင်ဒိုကတော့ကြီးကောင်းပါအေးနဲ့လက်ကွင်းနဲ့နော် Day3 ဆိုတော့ကျွန်တော်အတန်းရုပ်တော့မလုပ်စီခြင်းဘူးဗျာ Day3 ဆိုတော့အတန်းတိတ်မထွက်နိုင်တော့ sorry ပါညီလေးတရက်ပါပဲနောက်တရက်ပဲကျိုက်အားတော်တင်းထားတာနော်ကဲနောက်ပြီးရင်တော့အားလက်ရလေးတော့ရှိသွားပါပြီကဲနောက်ဆုံးတာတယ်လေးတော့ထပ်လောက်ရဖို့တော့ရှိနေသေးနေပဲကျွန်တော်မြန်မာအသင်းတာတယ်လေးတော့ပြန်လာပြီးတော့ focus ပေးအောင်မလားခုနဗီယာစောင့်နေတဲ့ position ကောင်းနေတော့ကလောက် purify မရှိဘူးပြောနေနေတော့အုတ်ခံလိုက်ရရင်လည်းကလောက်ဘလက်တင်ကျူရတော်သေးတယ် Fedelin နဲ့ပါလာတော့ကယ်ရီတိုင်းနဲ့ပစံကြီးအသက်ကတော့ဘလင်ပေးတာပဲရှိတော့မယ် Fredwin ပြန်တော့ဝင်လာဒီမှာ final slot နဲ့တော့သူတို့ချင်းချင်းတော့ပြန်တော့ကယ်ရာပေးနေပဲတာတယ်လေးတော့ restart ခဏပြန်ချဘတ်တယ်ဆိုင်မှုတော့မပြေးလာရင်ပဲဟန်တကောင်ကြည့်ပြီးလို့ရအောင်မလားဇမန်4တွေအောက်မှာသွေးတော်နဲ့ upright တော့ခွဲဝင်တော့ရဝိုင်းနဲ့ glue တက်ခွာထားတဲ့နေတာတစ်ခုမှာဟန်ရုံးကန်နေရပြီဒီဘက်တော့ပြန်တော့ထွက်လာပြီဆိုမှဟန်တက်ကိုတော့မကယ်လိုက်နိုင်ဘူးဆိုတော့ညာလဲ Hiroki နှစ်ကောင်နဲ့တော့ trade ထားရတာဆိုတော့လဲတန်တယ်ပဲပြောရမှာပဲဗျအလာနော်ဒီကောင်นี่ဟန်ဖြတ်တာတော်တော်ကြာတာကြီးနော်ကဲတတ်တယ်ပါရမှာဟန်မရှိတော့ဘူးဆိုပေမဲ့နော်ဒီဘက်မှာကျွန်တော်စန်ကြီးပဲတတ်တယ်လောက်သွားပေးဖို့တော့ရှိနေတဲ့နောက်10မိနစ်လို့ timing တစ်ခုမှာတော့နောက်က9000တာသီးနဲ့2-0ဖို့အတွက်ကျွန်တော်လမ်းသားတွေကတော့မြင်လာရပြီလို့ပဲပြောရမယ်ဗျရပါပြီဟိုစပီကာလေးကိုပြလိုက်တယ်မိုက်လေးနဲ့ငါတို့PC monitor နောက်ကလေးကိုအလုံးလေးနည်းနည်းတိုးလိုက်တာအဲ့ဒီကနေecho တန်ထွက်နေโอเคရပြီတိုးတာပဲပြောကြည့်အောင်ကိုသေးအေးဟလောကဲခုလောရတော့မြန်မာအသင်းနိုင်မှုတော့ကတော့ရာခိုင်နှုန်းကများနေပြီညီကိုနော် final position တစ်ခုလုပ်ဖို့ပဲလိုတော့တာ intro လဲကောင်းတယ်လာအိုအနေနဲ့လည်းကျွန်တော်တို့မြန်မာအသင်းကိုရှင်းချနိုင်တဲ့ level မှာတော့မရှိဘူးဗျာတဲ့မှာအမှန်တိုင်းပြောဒီလာအိုတို့ VNN တို့ဘာလို့လောက်ကိုနိုင်ရမှာကမ်ဘောဒီးယားကတော့ထားလိုက်တော့ညီကိုတဲ့မှာကမ်ဘောဒီးယားကိုရှုံးတော့နည်းနည်းလေးကျွန်တော်ဒေါသတွေပဲထွက်ကြတယ်ဆိုပေမဲ့တဲ့မှာကမ်ဘောဒီးယားဖိလစ်ပင်းကိုတော့ရှင်းသွားတာဆိုတော့လေဒါကတော့အဲ့လိုမျိုးဖြစ်တတ်တယ်ဆိုတဲ့ပုံစံမျိုးလေးပဲเนาะကျွန်တော်တွေးလိုက်ကြတာပေါ့ဗျာစပီကာဟိုကပြောင်းထားလိုက်ကိုဒီနည်းပြောကြည့်ပါ
ဖက်ဒလင်းဒီဘက်မှာပေးတိုင်းနဲ့ပဲနော်ဘက်တရီကတော့ရုပ်ရက်ခတ်နေတဲ့နေတာတစ်ခုမှာဟိုမှာဇမန်ဖုန်းနဲ့ထုနေတဲ့ကောင်လေးပါကျွေးလိုက်မလားဘက်မှာတော့အက်တလက်လေးတစ်ကောင်ကတော့ပြန်ထွက်ရမယ်နေတာဆိုမှတန်နေဒီဘက်မှာကလောက်ဘလက်သင်ဂျူရန်နဲ့တော့ကွန်နဗီယာတွေပါဖြတ်ချပေးဝိုင်းနဲ့ပစံကြီးဂျာဘက်ခီနဲ့တူပဲဟီရိုကီလေးကောင်တစ်ကောင်ထွေးဂလူးလေးပါရလာအောင်မလားဂလူးလေးပါရလာအောင်လားစကန်တာဝါတဲ့ဒီဘက်ဝင်တော့တပ်ပေးတိုင်းနဲ့ပတင်းဝိုက်ကောက်ထက်ရလိုက်တဲ့မြန်မာအသင်းရပြီဘရိုနော်2စီးနဲ့နိုင်ဖို့တော့ကတော့ရာရင်တို့တော်တော်များသွားပြီလို့ပဲပြောရမှာမေဂါရှိပါရပြီဗျာနော်ရုပ်မလုပ်ဘူးရုပ်မလုပ်ဘူးနော်မရုံမာလောက်ကတော့ပေးကျွေးလိုက်လို့ရပါတယ်နည်းနည်းတော့မိုက်ကိုတော့ဟိုဘက်လှည့်ပြီးတော့ခွေးရပို့ထားတယ်ပေါ့နော်ကိုသေးအတန်တက်နိုင်ဆုံးအကူပြန်မထအောင်လို့ဟိုကအတန်ကျွန်တော်ဘက်ကမိုက်ထဲရပါဝင်နေတာကိုသေးစပီကာလာတန်နည်းနည်းတော့အတန်နည်းနည်း short လိုက်အောင်ရတိုင်းဟုတ်တယ်အဲ့စပီကာကနည်းနည်းမင်းမိုက်ကိုလာရိုက်ဟုတ်တယ်တက်မို့အခန်းတကားနည်းနည်းဖွင့်လိုက်ဝိုင်းနေပါလဲကုန်ပြီဟေးညပြီကဲနော်ဒီဘက်မှာတော့လော်လီပဲသွားလှုပ်လိုက်မလားနော်ကျွန်တော်ပြဿနာတော့မရှိတော့ဘူးဒီချိန်ကတော့ first lot တွေဘာတွေပဲလှုပ်လော်လီနဲ့မှာပဲတက်မေဂါရှိပါညာလဲယာထားတာဆိုတော့နော်ဒီ first lot နဲ့ကတော့ဘယ်ကာရီယူတန်းမှာအံ့လို့ရတယ်ကဲလော်လာလူတော့မှမဟုတ်ပါဘူးဒီကောင်လေးအောက်လန်းရောက်နေတာနဲ့ကတော့ first lot ကတော့ကျွန်တော်မြန်မာအသင်းပေါ့ဘာလေးပဲရရှိထားပါတယ်ကဲနော်ကျွန်တော်လော်လေးနဲ့ပဲကျွန်တော်ပေါ်လန်းနေတစ်စင်းနော်အလေလန်းကစက္ကန့်ကြီးအောက်လန်းစက္ကန့်လေးတွေတော့ထပ်ချိုးအားဖို့တွေတော့ရှိနေသေးတယ်မကလောက် item ၄ခွက်နော်ဘရို10မိနစ်ကို4ခွက်မင်းဒီကလောက်ကိုတော့ဘယ်သူမှတော့ထိန်းလို့ရတော့မှာမဟုတ်ဘူးဟန်ကြီးမလီလမ်းမိုင်းနော်ဘကဖြတ်မှာဗျဆရာသမားတွေကဲအောက်လန်းစက္ကန့်ရပြီလေလန်းလေးမှာလည်းဝေးတွေတော့ဝင်လာရင်းနဲ့ပဲလေလန်းစက္ကန့်လေးယူကြည့်အောင်မလားဘာမှတော့ blue ဘတ်ဘာညာစာအတလက်ပြေးဝင်လာတာတော့အကုန်လုံးက respect ပေးပြီးပြန်ပါဝါရနေတဲ့တစ်ခုမှာကဲလော်လီကလည်းပေါ်လန်းနေတော့တက်လာခဲ့ပြီအောက်လန်းမှာတော့ mega ရှိတောင်းမှုတော့ကတော့ကလောက်အကုန်လုံးတော့ပြစ်ခွဲပေးနေမယ်အောက်လန်း mega ရှိရလိုက်ပြီဆိုတော့လည်းပြန်ဘက်လေမှာတော့ mega ရှိရလိုက်အောင်မလားပေါ်လန်း mega try လို့ရရင်တော့အနေထားအရန်တာနေတာ Federlin တစ်ပေါက်ပဲကြည့်ရမှာ beautify ကလည်း Harry လောက်ပါတာဆိုကြိုက်တဲ့ကောင်ဆွဲရုံပဲအဲ့တလက်ပြေးဝင်ဖို့တော့စဉ်းစားရဆိုပေမဲ့မေဂါလေးပဲယူလိုက်မလားဒီဘက်မှာတော့ဂလူးတက်ခွာတိုင်းနဲ့ breeder fighter နဲ့တော့ပြေးဝင်သွားပြီလေအားလော finals လက် backup ပုံစံနဲ့တော့ပြန်ရိုက် land shake က stand club pleasant ကျူတော့ခုချိန်ကြီးတော့ဝင်မလာသေးနဲ့ခုန via violent dance ဆိုပေမဲ့သူကိုယ်တိုင်သေသွားမယ်နေတာတကူမှာ winter crown လေးတော့ခဲတာတော့မဲ့ cloud နေနဲ့တော့အကုန်လုံးပြစ်ချသွားတဲ့နေတာတကူမှာ pleasant ကျူတော့တောင်မှ creation ဖို့တော့ပဲသုံးလိုက်ရင်းနဲ့ပဲ GG မြန်မာအသင်းအနေနဲ့တော့2-0ဆိုတဲ့ရာလန်နဲ့နောက်ထပ်နိုင်ပွဲလေးတစ်ခုကိုတော့ရှာဖွေတွေ့ရှိခဲ့ပြီလို့ပဲပြောရမယ်ဗျာကဲတကယ်ကောင်းတယ်နော်ကျွန်တော်မြန်မာအသင်း2-0ပါနော်မနက်ဖြန်တော့ပေါ့ပါဆော့လို့ရပြီဒါဆိုရင်တော့မနေ့ပြန်တော့ပေါ့ပါဆော့လို့ရပြီညီကိုတို့နော်မနက်ဖြန်3ပွဲငါညီလေးမဖြစ်နေမလားငါညီလေးပင်ပန်းနေလားနည်းနည်းပြင်ပန်းလောင်ဖြစ်တယ်ပြင်ပန်းနေပြီတန်နည်းဖြစ်အေးလို့တကယ်ပါကွာငါလည်းကူချင်ပါလေသားကြီးအေရှန်ကင်းကိုရကျွန်တော်မနက်ဖြန်တော့မြန်မာပွဲ3ပွဲရှိမယ်ဘရိုနော်စင်ကာပူနဲ့ဆော့ရမယ်အင်ဒိုနဲ့ဆော့ရမယ်ဗီယက်နမ်နဲ့ဆော့ရမယ်ဗောနော်မြန်မာ3ပွဲရှိပါမယ်မနက်ဖြန်မနက်ဖြန်တနေကုန်ကူပေးမယ်မနက်ဖြန်ကိုတနေကုန်ကူပေးမယ်ဟုတ်မဟုတ်တာပွဲကြီးအရန်ဆော့လို့သိရမလားစောပိုင်းပွဲတပွဲအများနဲ့လွတ်နေရမမေအစောပိုင်းပွဲတွေအဲ့လောက်မကောင်းဘူးလားကောင်းဒါပေမဲ့လည်းသိရမလားကြီးကျင်တဲ့သူကြီးလို့ရအောင်လို့အမျိုးနဲ့ live stream လွှင့်ပြီးတော့ live တော့ဖွင့်ပေးထားတယ်အေးကောင်းတယ်ပထမပွဲနော်ညီကိုတို့လည်းအားလုံးပဲနားလည်ပေးပါနော်ကျွန်တော်လည်းအရေးကြီးအလုပ်ကိစ္စနဲ့မို့လို့ကျွန်တော်ခီးသွားတာဆိုတော့နော်ကျွန်တော်ညီလေးတယောက်တည်းကိုပဲနော်အလုပ်တွေအကုန်လုံးခေါင်းပေါ်ပြစ်တင်ပေးလိုက်ရတာဗျာဆိုတော့အားလုံးပဲတောင်းပန်ပါတယ်နားလည်ပေးတဲ့အတွက်လည်းကျေးဇူးပါကဲလက်မလေးနေဝိုင်းပါညီကို live stream လေးတော့ကြည့်နေညီကိုတွေခဏနေတော့ကျွန်တော်အင်ဒိုနဲ့ဖိလစ်ပင်းပွဲလေးကျွန်တော်ဆက်ပြပေးမယ်ပေါ့နော်မနေ့ပြန်ကျရင်တော့ကျွန်တော်မြန်မာပွဲ3ပွဲလုံးကျွန်တော် join နိုင်အောင်ကျွန်တော်လုပ်ပေးမယ်ဆိုတော့ဒီနေ့ကတော့နော်နည်းလေးတော့တီးခံပေးပါလို့အားလုံးပဲအားလေးတော့ပြောချင်ပါတယ်ဘယ်လက်ပြန်ကျရင်ကိုဟိုတယ်ပြောင်းလိုက်မယ်နော်ကဲဘယ်လက်ကျွန်တော် fight ထဲမှာရတယ်နော်ဟော့ဘော့သွားစားမှာကဲကျွန်တော်သွားအောင်မှာကျွန်တော်ခဏပြင်သွားအောင်မယ်ထပ်ပြီးတော့ဘယ်လက်ရှိသေးလားသားကြီးလာ
မနေ့ပြန်တော့ကျွန်တော်မြန်မာပွဲတွေကူပေးမယ်နော်ညီတို့ကိုလေးမသင်ညာလေးကြည့်ပေးဦးနော် အေးခုကြည့်ပေးမယ်ခုကြည့်ပေးမယ်ကဲအားလုံးပဲကျွန်တော်တို့ခဏနေရင်တော့အင်ဒိုနဲ့ဖိလစ်ပင်းပွဲလေးနဲ့ပြန်တက်ခဲ့မယ်နော်ပြန်လာလိမ့်မယ်ရှိတော့ဦးတဲ့လမ်းပွဲပြီးတာနဲ့တန်းပြောက်တာမဟုတ်ဘူးသူလည်းပင်မနေပြီလေဘရိုသူလည်းပင်မနေပြီ300စက်တိုက်ကြီးဆိုတော့no အားလုံးပဲကျွန်တော်အင်ဒိုဖိလစ်ပင်းပွဲလေးပါနော်အမပေးပြပေးအောင်တဲ့အမပေးစရာမဟုတ်ခဏနေမှသူပြပေးလိမ့်မယ်ဘရိုမြန်မာမနိုင်တော့အသင်းများတဲ့ဖိလစ်ပင်းအင်ဒိုမလေးတဲ့တူရကီတဲ့ရုရှားတဲ့နော်ကမ္ဘောဒီးယားပါလိုက်မို့ကမ္ဘောဒီးယားဘရိုဟိုပါရှင်းတာဖိလစ်ပင်းဝင်ရှင်းတာဘရိုမရှုံနဲ့ကဲနော်ကျွန်တော်အင်ဒိုနဲ့ဖိလစ်ပင်းပွဲလေးနော်ကျွန်တော်ဘလန်ဆက်ပြပေးပါမယ်ညီကိုတို့မနေ့ပြန်ကြရင်တော့မြန်မာပွဲ3ပွဲပေါ့နော်3ပွဲလုံးကျွန်တော် join နိုင်အောင်ကြိုးစားပေးပါမယ်ညီကိုတို့နော်အားလုံးပဲကဲလက်မလေးနေခဲ့ပြီပါလက်မလေးနေခဲ့ပြီပါကျေးဇူးအများကြီးတင်ပါတယ်မလာသေးတာထင်တယ်ဟိုပွဲကနော်ဘရိုတို့ဖိလစ်ပင်းပွဲမလာသေးတာထင်တယ်ဒီပွဲပြီးမှလာမှာဘရိုဒီပွဲပြီးမှလာမှာနော်ဒီပွဲလေးတော့ခဏကြည့်လိုက်ပါSwords lands right onto Roy and also Jinxiang. Nice one coming up from Whelan though, but he's definitely going to be more than that one. Bellamy returns the kill at the same time. The Ruby output in damage. Whelan picking up and not assisting, picking up for that kill. It's the beauty of that Ruby. At one point in time, this is just chain stuns. But speaking of chain stuns, just everything that transpired out there was Bellamy jumping straight into Najad, reacted by throwing on the heavy spin, pushing Jinxiang into Amar's face and taking a full Mystic Gush to the face. We'll be able to see this now. Jinxiang was way too far ahead of the rest of the team. Hasif and as well as 𝐓𝐡𝐚𝐧𝐤 just doing the Lord's work, just pushing the rest of Singapore at bay and away from where Jinxiang would potentially need to be. Yeah, well, we're watching the instant replay. Bellamy got taken down. I believe that should be by Nazhan, if I remember correctly. No, it's not Nazhan. No, Amar. Yeah, Amar. As well, another kill. He's got 2 kills for this Gord in the early stage of the game. And Amar is still, you know, untouchable at this point. There is a gap closer at this point, which is Bellamy. If you speaking of which, Bellamy. Clear. Finding onto the damage onto 𝐓𝐡𝐚 as well. Just sidestep that. Feather airstrike. Frontside Roy and now Whelan spin for the win. Nazhan and also Razif tag team. That's also going to be a hook. But Whelan's taking a lot of damage right here. The sustainability coming on Whelan is keeping it safe for now. Yep, 𝐓𝐡𝐚 back on that top side to respond. Heavy spin as well, right onto Amar's missing gun. We've been here before.
churros. Wait, Jinxiang still able to walk away. Yeah, just in the nick of time. Damage was not enough from Amar, but we've seen how much damage that Amar can do right from the get-go. This is still the 4-minute mark, my friend. And Jace, this is still looking kind of dire. Singapore still right all over the place. Malaysia's just taking advantage of the situation where Singapore is, hey, I want to fight in the bottom side, I want to fight in the mid side, and I'm leaving Diablo White alone. Okay, seems like everybody. Oh, it seems like Nasan walks in the wrong part of the bush, but that's a lot of Razif, damage, right there, though. everybody from the side. Team Singapore is so clumped up. Makes Razif so easy to go in. Not only just that, Kim joining the fight as well. Blazing Dubai will be able to fight 3 members from the side. Team Singapore going down 4, surprising 2. That's a constellation kill, but at the very end of the day, Malaysia, especially for Razif, found so much of a nice stun up with the bravest fighter onto 4 members of Singapore. All the key resources already used up. And it seems It's just a brawl. It's just you see someone, you take someone. You try to go for a pickoff whenever you can. Yeah, and you know, Team Malaysia was putting a lot of damage in that mid lane turret as well, taking advantage of the fact that, you know, 3 members from the side of Team Singapore went down. Razif is definitely feeling it, man. He's on this Lapu. He's just, everybody from the side of Team Singapore is just so clumped up. He's spreading damage all across the board. Yep, there is still a little bit of a difference though. You start to face up against Keith. That's a kick over to Bellamy. Better airstrike as well. Razif goes in, Bravest Warrior as well, and now he's getting Armor, picking up the killing spree onto Bellamy. This is not looking good so far. Keeps still be able to crack the top side turret for now. Nasan stuck Wheelan all the way across the wall as well, and the Mystic Gush Amar, last if it's on kill. Nasan rings the dinner bell, and Armor swoops it up. A very difficult position for where Singapore wants to be. Keith keeping busy on that top side, taking a little replay. That was the stun. That is Razif coming in, and Hisham just jumping on top of every single one of the members of Singapore and just punishing them for killing their jungle. That is just a absolute banger, an instinctual play coming in from Malaysia, clumping up together. Singapore, man. Amar is forced to run away for now. Keith is still working on the mid lane turret. To this Totis Poissons already used by the side of Jinxiang. Kalia picking off Razif as 𝐓𝐡𝐚𝐧𝐤 going to the Zama for Zip is zapping around. Keith still holding on to the Blazing Duet though, unable to commit for that one. Amar once again. Once I see the heavy spin, you see the Mystic Gush, but Keith finds a shutdown onto Amar. There is a silver lining, and his name is Keith, our Lord. Our God, Vanix is coming to play. But then again, it's still an uphill battle. It's still an uphill climb. He's still 1 item in. He still needs 2 more to be able to come fully online and deal some work. The rest of the members of Singapore really need to play it safe. Malaysia's finding these quick and easy pickoffs that you don't want them to find. There is that shutdown goal that Keith has taken for himself, but take a look at the fights over here. Everyone's just target prioritization on the kill zone. They don't want to step a little bit too close, and Keith just taking that BMI into the face of that Mystic Gush, and they know that Keith is now their savior, and they need to play towards him. And now it's going to be Kalia going in. It's going to be 𝐓𝐴𝐷 using Prayer Fire. Keith picking up a killing spree already. He starts all the way deep. It's also going to be Jinxiang picking up onto Hisham as well. A bit of signs of life for the side of Team Singapore though. Oh, that is just signs of life. There is a heartbeat for Singapore. Someone use CPR. This is not a house of cards. This is your house and mine. All right, right now, jokes aside, right? Keith, you know, these pickouts is amazing right now in Team Malaysia this time around. Overseer, welcome to the event. Razif picking up the kill onto the side of Wheelan as well. Goes into the Bravest Warrior. Amar, that Mystic Gush is just outputting so much damage. And Jinxiang has to forfeit the turtle though. The bouncing bombs is just such an annoying threat. That's a very long range stun. Singapore, okay, they stole away that turtle. Yeah, and that's the box there, right? Like, just drive by and then steal the, just Reggie steal the turtle away from Nasan, and then after that you proceed it on. A bit of a consolation prize. Goal lead is still not too far away. Keith is on a scaling clock, and we hope that this could be it. That's the jump that we love to see. This is the replay from earlier on. Keith is really just coming online, especially with the 3 kills under his belt in the killing spree. He does have a little bit more economy for him to at least stay afloat or keep Singapore afloat at this time. The issue really lies in, hey, if you know that your enemies are coming in, you know your enemies are playing around you on that defense, don't overstay your welcome. This is the crux of Singapore. Yeah, protecting Keith once again, right? He has to protect the president. It's
just gameplay as old as time. If you notice, 𝐓𝐡𝐚 on the other side of the map also shoving up top. 𝐳 picks up the Chinese explosion already in preparation of 𝐓𝐡. But apart from 𝐓𝐡 that could reliable do the damage, do the Lord's work against Team Malaysia for now, Riven on this far side, I haven't seen a bit of an impact coming up from him as of now. I think also 𝐷 has been relegated up on that top side to handle the fat wave that's pushing down towards the top. So for Team Singapore, they don't really have a lot of chain CCs, but 𝐓𝐡 really showing us how this Claude is working, and it's showing that damage. They just need to play it safe and try to go for those pickoffs. You see how far that they have zoned out away from 𝐓𝐡. They need to protect 𝐓𝐡, and so that is the answer. The way that Malaysia would potentially play this is if 𝐿𝐴𝐵 is able to get into the face of 𝐓𝐡, try to force a purify, and then Zhang comes in with the heavy spin. 𝐿𝐴𝐵 secured the Holy Crystal, so that's a massive power spike for this Harry as of now. Haven't found any form of kills. Jesus, found onto 𝐴𝐵 as well. An immediate pick off onto the feather airstrike as well. But 𝐿𝐴𝐵 also could do the same. Jump onto Riven immediately get deleted off. 𝐓𝐡 right now is one of trouble. Also, burst on the purify, trying to lay down onto the damage, but now it's just 𝐻 on the Sakai. Just heavy spin, 2 members down, just for 𝐴𝐵. That's the punish, but Blazing Duet. Blazing Duet all the way to the back line as well. 𝐓𝐡 this time around may have run out of steam. The BMI unable to return. That's a shutdown. Give it over to Team Malaysia. That is smart considering that 𝐷𝐿𝐴𝐵 was the one who popped the Purify, and right now they're still in the midst of fight. They still want to challenge this. Yeah, 𝐷𝐿𝐴𝐵 still in the fight right here. Jinxiang can still do quite a decent chunk of damage over and over again, but Team Singapore and also Team Malaysia disengages. Good punish though. Good catch from Bellamy, using the flicker to get over to 𝐴𝐵, but then the punish really came through. They didn't know where 𝐿𝐴𝐵 and 𝐿𝐴𝐵 always coming in from that backdoor play, and 𝐿𝐴𝐵 had a free reign of that Xayman Force over on the back line, the damage being dealt as well. You can't really deal a lot of damage without 𝐓𝐡, and 𝐓𝐡 just on the backside. He knows that he uses his he used his Purify. He's waiting for the Blazing Duet and raising for the right time to really come in to sweep the rest of Malaysia. But at the end of the day, it was just 𝐿𝐴𝐵 waiting for the Purify to finish, kicked him in, and just locking him down. Yeah, man, 𝐿𝐴𝐵 picking up the Holy Crystal immediately picks up 2 kills and 1 assist. That's the damage potential coming up from the Harry once he secures one of his core items. Right now, it's just, you know, Team Singapore, there's a bit of signs of life coming in at the very least, but then Team Malaysia knows how to punish, and 𝐿𝐴𝐵 looking for a pickup. Jinxiang still secures the Lord for now, and it's also going to be Team Singapore finding onto 𝐿𝐴𝐵 and busting it down where he stands. This is the Singapore we know and love. They're finding the kills, they're finding the pickoffs. In Malaysia, they're being forced to make mistakes. 𝐿𝐴𝐵 wants to go to the back line. He needs to find Roy to disrupt the fair airstrike, and the damage from Roy is coming to fruition. Malaysia, though, still has a little bit of an upper hand in terms of, hey, I have a little bit more of the crowd control potential. Taking a little itemizations, there's a Holy Trinity already built up, the Winter Crown also for 𝐓𝐡. And Bellamy, find the right pickoffs, find the right approach, and sustaining it against the team fight. Singapore does have a lot of burst though. And don't forget, right, the burst comes into the form, I would say, from the side of 𝐓𝐡, from the side of Roy. Team Malaysia, on the other hand, this is exactly, remember when we went into game number 2, we're looking at Purify Cows. Reload getting kicked as well, and immediately gets melted down by the side of 𝐿𝐴𝐵. If it's being committed by the side of 𝐵ZTV as well, pinning Bellamy against the wall. 𝐴𝐵 used already Mystic Gush as 𝐿𝐴𝐵 pick up a double kill already. The Lord still trampling down at the bottom side. A pickoff for a pickoff. 𝐿𝐴𝐵 identified that 𝐷𝐿𝐴𝐵 is left all alone to his own devices. He's got the flicker. He doesn't really have that much of a crowd control mitigation, and he take advantage of that. 𝐷𝐿𝐴𝐵 not having a field day in this game. Yep, not only just that, Divine Glaive built over the side of 𝐿𝐴𝐵. If 𝐿𝐴𝐵 is already doing an insane and unholy amount of damage, he's going to do even more. And now to make things worse, 𝐻 already built a Blade Armor to try to counteract against 𝐓𝐡. Taking a look at replays, it kind of seems like, okay, he was trying to suss out for a little bit more information, didn't know where 𝐿𝐴𝐵 was. That was a quick and easy work. Bellamy therefore responds to try to pull attention away from that, but got caught himself between a rock and a hard place. It seems like, you know, while we're watching the instant replay, Heavy's being committed by 𝐻 as well. Team Singapore was able to do a lot of infrastructure damage down at the bot lane. At least this time around, Team Malaysia may have to be a little bit respectful over the side of 𝐓𝐡. Yeah,
Never underestimate a Claude, especially a late game powerhouse of a monster Claude who's able to melt down the main frontline tanks of Malaysia. The way that they could potentially play this is try to bait out 𝐕𝐿UN. I feel like 𝐕𝐿UN is always trying to get into the main fights. He does have a little bit more sustain, has less of that defense, and very punishable for side 𝐕𝐿UN. I see Team Singapore trying to do something sneaky, but immediately get this discovered by the side Team Malaysia with just one of that Oracle Eye thing. Little tough spot of bother for Singapore right here. They had so much of the upper hand. It's constant push and pull. But Malaysia, they had a heck of a game. They had 3 games prior before this, and they won out that first game just now earlier on. They were happy about this, but this time around, they are struggling. Singapore is forcing mistakes from Malaysia. They're going in too deep. They're trying to find flanks that they cannot make. But right now, Churros, 𝐓𝐡 has already secured the Malefic Gun already. Seems like Team Singapore is already on site at the Lord Pit. Nashan is also there, does have the heavy spin, can use it to pin potentially 𝐤𝐡𝐚𝐧𝐤 all the way down the wall. 𝐤𝐡𝐚𝐧𝐤 doesn't really want to do anything. He's gonna let it go, let the Lord reset, let Team Malaysia try to do something around there. But it seems like Team Malaysia is not taking this bait. Yeah, Singapore really needs to identify where 𝐷𝐸𝐴𝐻 is and where 𝐿TON is, because that's going to be the main damage coming in from the flanks. We've seen that played out once in this game, and we've seen the power that 𝐷𝐸𝐴𝐻 has over the shot calling potential, where, if you're wide open, that is it. That's the concealed play. Gets spot out though, BMI. 𝐓𝐡 goes all the way back to safety. Clear! We'll be able to find onto 𝐷𝐸𝐴𝐻, but Nashan also pinning the members from the side. Team Singapore down against the wall. Speaking of which, the damage unleashed by the side of Myanmar. The bomb drop. 𝐓𝐡 unable to find an angle to go in for the blazing duet as well. But even if he can, it is a little bit too late because 𝐕𝐿UN has went down. 𝐕𝐿UN just playing this game as a sacrificial lamb, always the first to go down, and Malaysia capitalizing on Singapore's mistakes. But that wasn't a mistake. 𝐓𝐡 was trying to bait everyone out. He's got BMI ready. He knew that the 𝐶𝐷 was right in that bush. He knew that the angle at which 𝐸𝐻 was going to go for him, he BMI out of the way, and so discover him away out of that conceal. And now they're playing a losing battle. It's a 4v5. Yep. And luckily, the longer that Team Singapore and also Team Malaysia dances around this one. Zaman Force already committed by the side of 𝐿TON as well. Better airstrike from Roy, but 𝐷𝐸𝐻 getting pulled back by the side of Bellamy as well. Nashan takes the Lord from Team Singapore. 𝐓𝐡 going away with the crowd with the blazing duet. Will be able to bring down Nashan as well. It's going to be very costly, but Team Malaysia to take this Lord, and 𝐿TON does a shutdown, giving overside to Roy. Singapore found the angle, and 𝐓𝐡, he was the one to deal that damage in. They lost that Lord, but they have that fight. They're not going down without a win. Yeah, but top side already cracked open, and also you got Super Minions marching against Team Singapore up top. You can see 𝐓𝐡 is also taking a little bit too long to basically take down this Lord, and this is only just 17 minutes Lord. There's 3 members coming into the fray. There's the Mystic Bomb just to find a little bit of more information. There's 𝐸𝐴𝐻 is there at the front line. Stun. Does that to 𝐸𝐻. Finding the blazing duet onto Amar. Lord Felix is here. On the side, Team Singapore. What a clutch play from 𝐓𝐡. He knows he's got the damage. He knows that win condition. Once you take that Gord out, they don't really have a lot of burst damage coming in from that laser. You have that zoning potential. And now Singapore has threat lightly though. They commit a little bit too much though. And now it's going to be 𝐕𝐿UN. The Arm of Bender Flicker will be able to catch onto Nashan. Nashan going to drag all the way out, maybe into a Team Malaysia, potentially into a fight they don't want to handle. But Team Singapore, this is a good fight. But bottom lane, you got to fix that wave, bro. Good bait onto the heavy spin. 𝐷𝐸𝐻 trying to find a little bit more annoyance factor down into Singapore's bottom side. And hey, the waves are already pushing in. Singapore has to respond to that one. Malaysia is crumbling. They weren't expecting 𝐓𝐡 to come in with that much more damage. But hey, it's a late game Claude. Man, I mean, good job as of now. At the very least, Team Singapore was able to ဖြစ်သေးရဲ့လားညီကိုတို့เนาะကျွန်တော်ကတော့မဖြစ်တော့ဘူးလို့ပြန်မှန်းနေပြီဒီကောင်လေးကလည်း share ချတာအေးเนาะမပြီးသေးဘူးဗျဆရာသမားတွေ Game 3တော့မသွားတော့ဘူးထင်တာပဲအချိန်လေးတစ်ချက်ရှိုးကြည့်အောင်ပေါ့ဗျာเนาะဒီ web ပြီးမှပဲကျွန်တော် intro ဘွဲလာမယ်ထင်တာပဲမြန်မာဘွဲပြီးသွားပြီလေ bro မြန်မာဘွဲပြီးသွားပြီမနက်ဖြန်3ဘွဲရှိမယ်เนาะမြန်မာဘွဲက
Singapore ကလည်းအမှတ်လုံနေတာမလေးရှားကလည်းအမှတ်လုံနေတာအောင်နေကျွေးဦးမှာထိုးဝဲဖြစ်ကုန်မယ်ဒီကောင်လေးဟာဟိုးသာဖြစ်သွားနိုင်တယ် gain 3ကဖြစ်သွားနိုင်တယ် gain 3ကဖြစ်သွားနိုင်တယ်ကလောက်က514ကလောက်ထမ်းနေတာဟာလားတားတို့အင်ဒိုပွဲဟိုဘက်မှာလာမှာလားအင်ဒိုပွဲဒီဘက်ကပဲလာမှာမလားအင်ဒိုပွဲဒီပွဲပြီးမှလာမှာမလားဟုတ်တယ်မလားညီကိုတို့တီးရသူတွေဖြေပေးအောင်ကျွန်တော်အင်ဒိုပွဲလေးပြီးရင်နားမလို့ဟုတ်တယ်အင်ဒိုကဒီကလာမှာเนาะဒီပွဲပြီးမှလာမှာဟုတ်တယ်မလားမဟုတ်ဖိလစ်ပင်းပွဲဆိုဖိလစ်ပင်းနဲ့အင်ဒိုပွဲဖိလစ်ပင်းနဲ့အင်ဒိုဆော့အောင်ပါဘရိုဒီနေ့နောက်ဆုံးပွဲဇရားလေးပြပြီးမယ် brother ဇရားပြပြီးမယ်เนาะခဏလေးဆောင်ပြီဒီပွဲတော့မကတ်ဆောင်တော့ဘူး easy ပဲကြီးလိုက်တော့ပွဲအောင်ဟော heavy spin ကတ်တာကောင်းလေဟိအောင်ကြီးခေါ်ထိုးတာနဲ့ immortal ကြီးနဲ့ပြတ်တာပဲလက်ပုမသေးဝိုင်းပွဲပြီးသွားပြီဘရိုလက်ပုမသေးဝိုင်းပွဲပြီးသွားပြီအဲ့ဒါဟောတေဝါမှာလောကတော့ပြီးရပြီအင်ဒို main ဆက်ရပေးမစင်ဟုတ်တယ်ပုံမှန်ဆိုရင်တစ်ဖက်ကပြလိုက်လို့ရတယ်သူတို့ပေးရနေသူတို့ပြလိုက်လို့ရတယ်တမင်တကာပြီးစောအောင်မှာဇရာပြီးရင်ပြပေးမယ်နော်ဘရိုဇရာပြီးရင်ပြမယ်ဒီပွဲပြီးတော့မှာပါ2စီးနဲ့ခဏမဲနေတာရတယ်ကြော viewer နည်းတုံးလေးလုပ်ပေးမယ်နော်ရပြီဘရိုမန်းလို့ရတယ်အဲဒီတိုင်ကလောက်ပြစ်တာနဲ့လောကပြီးပြီနော်တားတို့ဘာလုပ်မှာတော့ heavy swing နဲ့ခေါ်သွားပြီဘာစီယာကြီးဖြစ်ရလားလပူ flicker ခုံ feather air strike နဲ့ဟိအောင်ခရီးကုန်ပြီမေဂါ3လမ်းမယူမပြီးသေးဘူးပွဲကကိုမန်တော့မစပန်နဲ့ပေါ့ကွာနော်ကိုမန်တော့မစပန်နဲ့ပေါ့ဟာလားခဏမန်းလို့ရပြီဆိုတိုင်းတရုံးလေးချိုးပေးမလား4ယောက်5ယောက်offense ချောင်း feather air strike ဟိအောင် feather air strike စောသွားပြီနော်feather air strike စောသွားပြီ fasa shot အဲ့မီရို GG ဒီဘက်ကလာမယ်ထင်တာပဲเนาะကျွန်တော်ဒီမှာတပွဲကြံနေတယ်ဇရာပြပေးမယ်เนาะ day 2 day 3 VNN နဲ့လာဟိုကတော့မကြည့်တော့ဘူးเนาะကျွန်တော်အင်ဒိုနဲ့မှာဖိလစ်ပင်းပွဲကြည့်မယ်ညီတို့အခုဇရာဒီမှာပါဘလို့เนาะမြန်မာ2-2ဖြစ်သွားတော့အပေါ်ပြန်ရောက်သွားပြီဒါပေမဲ့မလေးရှား3-2ဖြစ်သွားပြီဆိုတော့မလေးရှားနံပါတ်4ဖြစ်ပြီးတော့ကျွန်တော်မြန်မာနံပါတ်5ဖြစ်သွားတော့မှာနော်ဒီမှာတွေ့လားချက်ချင်းပြောင်းသွားပြီမလေးရှားနံပါတ်4ဖြစ်သွားပြီကျွန်တော်မြန်မာနံပါတ်5ဖြစ်သွားပြီတို့နံပါတ်5နဲ့တက်လဲတက်ရတာပဲเนาะမနက်ဖြန်တော့တစ်ချက်တော့ကြည့်ရအောင်မနက်ဖြန်ဆော့မယ်ပွဲတွေများတယ်เนาะအင်ဒိုနဲ့ဆော့ရမယ်နှစ်ပွဲဒီ VNN နဲ့စင်ကာပူတော့အနိုင်ဆော့လိုက်အဲ့ဒါဆို EC ဖြစ်သွားပြီเนาะ VNN နဲ့စင်ကာပူ EC ဆော့လိုက်အနိုင်ဖြစ်သွားပြီ
နှစ်ပွဲတွေကတပွဲတော့နိုင်အောင်ဆော့မှာဒါနှစ်ပွဲလုံးနိုင်တော့ပူကောင်းတယ်ဘလို့ဒါပေမဲ့တပွဲပဲနိုင်ပြီးမတက်တာတွေပါဖြစ်မှာဆိုလို့ပေါ့နော်နှစ်ပွဲလုံးနိုင်အောင်ဆော့လိုက်တာကောင်းတယ်အင်ဒိုတော့မေ့လိုက်ဘလို့ဒီနေ့ဖိလစ်ပင်းပွဲလိုပဲအင်ဒိုတော့အရင်သွားမမျှော်လင်းနဲ့သူက EWC ရှိလို့ EWC ရှိလို့နည်းနည်းလေးချန်ဆော့နေတယ်လို့တော့ပြောတယ်ပေါ့နော်ဒါပေမဲ့လည်းဒီနှစ်သိန်းတော့နိုင်အောင်ဆော့လိုက်ဟောဂျပန်သွားဖို့သူက VNN နဲ့ဖိလစ်ပိုင်နဲ့အင်ဒိုကလာမှာဖိလစ်ပိုင်နဲ့အင်ဒိုကဒီမှာလို့ပြီးတော့မှာဒီမှာမလေးရှားပွဲ2စီးနဲ့ပြီးသွားပြီဖိလစ်ပိုင်နဲ့အင်ဒိုလာပြီဒီပွဲလေးတော့ကြည့်ဒီကောင်လေးကတော့အမှတ်လိုတာမဟုတ်ပါဘူးဒီကောင်လေးကမလိုဘူးအမှတ်မလိုဘူးVNN နဲ့စင်ကာပူ EC နိုင်တယ်မလား EC နိုင်ပါတယ် bro EC နိုင်ပါတယ်အော်အေးမိုက်ပိတ်ထားတော့ငါဘယ်လိုဖြစ်လို့မိုက်ပိတ်လိုက်တာလဲမသိဘူးဟျောင်ကြီးငါဘာလို့မိုက်ပိတ်ပြီးပြောနေတာတော့လူဘရိုသူအရန်ပင်ပန်းပြီးတော့ဘာလို့လုံးမိနေမှမသိဘူးရန်ကောင်းပါလေနော်စင်ကာပူကတော့ထွက်ပြီဘရိုစင်ကာပူကတော့မတက်တော့ဘူးလာအိုကလည်း14ဘယ်နှသိန်းရှိတာလဲတဲ့စုစုပေါင်းကျွန်တော် region ကတော့8သိန်းကျွန်တော် region 8သိန်း West Asia ကတော့9သိန်းရှိတာဒီမှာတက်တဲ့သိန်းတွေကတက်ကုန်ပြီအေးအဲ့ဆိုလို့ရှိရင်ဘလူးမနှက်ဖန်ပွဲနေသွားပြီတင်တယ်ဟုတ်တယ်မနှက်ဖန်ပွဲနေသွားပြီတင်တယ်ဟောဒီမှာဒီကောင်လေးကစော့ဦးမှာဗျာနော်တစ်ပွဲနှစ်ပွဲသုံးပွဲလေးပဲဒီကောင်လေးကတော့စော့ဦးမှာပွဲအလားအေးဒီကောင်လေးလည်းပြီးသွားပြီဒီကောင်လေးတစ်ပွဲဒီနေ့စော့အောင်မလားဟုတ်တယ်ဒီကောင်လေးလည်းဒီနေ့စော့မနှက်ဖန်တော့ပွဲနေလောက်တယ်ဘလူးနော်မြန်မာပွဲများမှာနေโอเคတစ်ချက်ပြောကြည့်လိုက်အောင်မယ်
ကဲ15မိနစ်နားအောင်မယ်တဲ့ဘရိုတို့ရေ15မိနစ်နားအောင်မယ်တဲ့เนาะ15မိနစ်နားအောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ခဏလေးတော့ break ပါမယ်ဘရိုတွေ break ပါမယ်15မိနစ်เนาะဖလပင်းပွဲဒီမှာ15မိနစ်လိုသေးရဲ့ဘရိုတို့တွေเนาะ15မိနစ်125ဝင်မှာသွားမှာဘရိုเนาะ125ဝင်မှာသွားမှာမြန်မာပွဲကမနက်ဖြန်ပုံမှန်ချိန်မဲနေတယ်မှာเนาะအဲ့မှာစောမယ်ဘရိုနေ့လေတနာရီ15ဖြစ်မယ်เนาะတနာရီ15ဖြစ်မယ်ဟုတ်တယ်တနာရီ15စမယ်တနာရီ15စပြီးရင်ဒီမှာ live stream လွှင့်မဲ့ဘက်မှာဒီဘက်မှာအင်ဒိုနဲ့မြန်မာနဲ့ကျုံးမယ်ပြီးရင်တပွဲနာမယ်တပွဲနာရဲ့အချိန်မှာကျွန်တော်တို့ဖိလစ်ပိန်းနဲ့စင်ကာပူပွဲပြရမယ်ဗီယက်နမ်နဲ့မလေးရှားပွဲတော့မပြတော့ဆိုတော့နောက်ဆုံးပဲအိတ်နဲ့လွယ်မဲ့ပွဲကိုမြန်မာနဲ့စင်ကာပူပွဲပြရမယ်ပေါ့တနာရီ15လောက်ပေါ့နော်မြန်မာစံတော်ချိန်တနာရီ15လောက်မြန်မာစံတော်ချိန်တနာရီ15လောက်စမယ်နော်မနေ့ကမြန်မာပါဇက်လာကပြီးသွားပြီလို့
ကဲစပြီညီကိုတို့ကြီးနော်ရန်ကောင်းပါ Me and my brother we do ကဲဒီပွဲလေးကတော့နောက်ဆုံးပဲအိတ်နဲ့လွယ်မဲ့ပွဲလေးပဲဖြစ်ပါတယ်နော်ကျွန်တော်ပင်မတော်တော်လေးပင်မနေပါပြီတော်တော်လေးပင်မနေပါပြီနော်နောက်ဆုံးပဲအိတ်နဲ့လွယ်မဲ့ပွဲလေးပဲဖြစ်ပါတယ်ကဲ record တော့မဖမ်းတော့ဘူးဗျာတော်ပြီနော်ကျွန်တော်ရိုင်းမကတ်နိုင်တော့ကဲတော့ကျွန်တော်ဒီဘက်မှာတော့ဖိလစ်ပင်းနဲ့အင်ဒိုတွေသူတို့ကတော့အမှတ်တော့အများကြီးတော့မလိုတော့ဘူးဗျာเนาะနှစ်သင်းလုံးကတော့ဂျပန်သွားဖို့အတွက်နီးနေပြီဆိုတော့လဲเนาะဒီဘက်မှာတော့ Fanny တွေ Foviet တွေစူရှင်းတွေတော့ဘန်တိုင်းနဲ့ပဲဒီဘက်မှာတော့ Fredwin တွေ Fia တွေ Paquiro တွေဘန် first pick အနေနဲ့တော့အားလော်လေးပဲရွေးချယ်လာရင်းနဲ့ပဲ intro တွေအနေနဲ့တော့ဒီဘက်မှာနှစ်ကောင်ဘာယူသွားမလဲစက်ကြည့်ရအောင်ဗျာကဲကူးမလာတာညီတို့เนาะအတန်ကူးမကြားမှာတို့တွေ့လေးနဲ့တော့ကြော်ပြီးမယ်ဗျာเนาะဒီမှာတော့1440ပြီးရเนาะကဲเนาะကလောက်နဲ့ဘာနဲ့ယူမလဲ into ဆိုတာပဲယူသွားရဗျာဝိုင်းကြီးပဲချင်းပြန်လာမှာလဲဝိုင်းကြီးပွဲမနှက်မှန်မှရှိရမယ်လို့เนาะဝိုင်းကြီးပွဲမနှက်မှန်မှရှိရမယ်ဝိုင်းကြီးပွဲတော့မနှက်မှန်မှရှိရမယ်ကယ်ရာကလူဘိုကြီးဖြစ်နေပြီဟိုသူတို့ line နဲ့ပဲသူတို့ဆော့မှာပေါ့လေအဲ့လိုတော့တော့ပြောလို့မရအောင်ဒီကောင်တွေကသူတို့ NBA ရထားတဲ့ line နဲ့ပဲဆော့မှာပေါ့ကယ်ရာနဲ့ကြတော့ဟိုလိုကြီး trainer လည်းမဟုတ်ဘူးလေအဲ့တော့တည့်ရတိုင်းပဲဒါတော့ပြတ်သွားပြောလို့မရဘူးပေါ့နော်လမ်းတက်ဘလောက်ရှိ26ပါ26ထဲမှာပါကဲနောက်တစ်ပတ်မှာတော့ကရီးတွေကျွန်တော်တို့အကိုင်းတွေတော့ရွေးချယ်တော့ရတဲ့ဘားလေးတော့ရှိမယ်မင်းကာတီးစီကလည်းအကိုင်းမဲ့ကိုင်နိုင်အောင်ကြီးနော်အချိန်လေးပြပြတော့မနေ့ကမြန်မာစံတော်ချင်းတနား15လောက်ဖြစ်မယ်ဘလို့မြန်မာပွဲလေးရတော့နော်ကဲနောက်တစ်ပတ်မှာတော့ကျွန်တော်တို့တပ်ပစ်ဘာယူမလို့ချန်ကလာဖရဒရင်ဘာစီယာပဲကြံတော့လားဘာစီယာပဲကြံတော့လားကောပဲယူရတယ်ဗျာနော်အကောင်ဒီဂျန်ဂလာတို့ရှူရာလုံးမေးရှက်စကီတို့မနက်ဖြန်လေးမြန်မာပွဲ3ပွဲတောင်ရှိရနော်မနက်ဖြန်အတွက်လည်းအာချန်အောင်မယ်ဗျာနော်ဒီမှာနေ့ပွဲကတော့သူတို့တွေကတော့အမှတ်မလို့ဘူးဆိုတော့စင်ပလီလိုဆော့မှာဘလို့ဟိုလိုကြီးအားဆိုင်မယ်တော့မထင်ဘူးအရေးမကြီးတော့အာမထုတ်မှန်နေအရေးမကြီးတော့အာမထုတ်လာဘူးမလေးရှားအင်ဒိုဖြတ်နိုင်သွားတာပါတဲ့အောင်လို့မဆုံးနော်ရေးမကြီးတော့အာမဆိုင်လာဘူးကျွန်တော်လည်းအဲ့လိုပဲတွေးထားတယ်ဘလို့နော်ဒီဘက်မှာတော့မဲတီယာတွေဘာစီယာတွေတော့ဘန်သွားပြီဗျာလာအပွဲကျွန်တော်ဇီကက်ဆင်း channel မှာပြန်တင်ပေးတယ် brother တို့နော်ကြည့်ရင်တော့ကြည့်လို့ရပါတယ်ကြည့်ရသေးရဲ့သူတွေပေါ့နော်မြန်မာနောက်တစ်ပွဲနိုင်တက်ပြီလားအာမခံချက်တော့မရှိသေးဘူး brother နော်ဥစားတော့နိုင်နိုင်တော့ကောင်းတာပေါ့လေနောက်နှစ်ပွဲလောက်နိုင်နိုင်ကောင်းတယ်တပွဲနိုင်တော့တီကြတော့တော့ဖြစ်သွားပါပြီဒါပေမဲ့နှစ်ပွဲလုံးနိုင်နိုင်တော့ပိုကောင်းတယ်ပေါ့နော်မနက်ဖြန်3ပွဲဆော့ရမှာဆိုတော့3ပွဲလုံးနိုင်တော့အကောင်ဆုံးပေါ့အဲ့လိုပါပြောချင်တာတော့အဲ့လိုပါဘောင်းနာမည်ချင်းတာလေသူတို့နိုင်ငံကိုစားပြုတွေဖြစ်တဲ့တွေကအဲ့လိုမျိုးကိုနာမည်နဲ့ကိုပဲဝင်ဆော့ရတာပေါ့နော်အင်္ဂလိပ်နာမည်နဲ့ဆော့လို့မရဘူးလေသူနာမည်အရင်းနေပေါ့နော်အာလက်နာမည်ဆိုလို့ရှိရင်ကြီးအလက်ဇန်နာတဲ့နော်ဖီနူရာတဲ့နော်ဒီမှာဆန်ဖော့ဆိုလို့ရှိရင်ဖလပင်းနာမည်မှာကျွန်တော်တယ်ဒီနာမည်ကတော့ဗာလေဗီယာနာပေါ့နော်ဗီယာနာဂုတ်တီးနာမည်ကနီပိုမူစီနိုလို့ခေါ်မှာမလို့နော်ဂုတ်တီးနာမည်က
JP နာမည်ကတော့ Dela Cruz လို့ခေါ်မှာလား Dela Cruz Sanji နာမည်ကတော့ Papico ဟောဒီမှာ Nino နာမည်က Suruki လို့ခေါ်မှာလားနော်Yazuki နာမည်ကတော့ Afan လို့ခေါ်မှာ Afan ဟီချူမီနာမည်က Dingarai လို့ခေါ်မှာလားနော် Dingari လို့ခေါ်မှာလားဒီကောင်တွေကနာမည်ကသူတို့ခေါ်နေတော့အများကြီးတော့ရှိရပေါ့နော်အာဖီနာမည်ကတော့ Devin အားလည်းနာမည်ကတော့ Alexander သူတို့နာမည်ရင်းနေနဲ့ဆော်ရတာပေါ့နော်ကဲဒီဘက်ကတော့ Grow Charlie ကိုရွေးချယ်သွားပြီနော်ဟုတ်လားအတွက်အားလည်းအတွက်မဟုတ်ပါဘူးဟုတ်တယ်ဟုတ်လားမသိတော့ဘူးနာမည်တွေနဲ့ကပ်ပြပါလားတဲ့နာမည်နဲ့တော့ဟိုအင်္ဂလိပ်ကတ်စတာတွေတော့နာမည်နဲ့ကတ်စတာတွေးလိုက်တယ်ဘရိုDingarai ကအာဖီပဲတဲ့ okay မဟုတ်ကျွန်တော်နာမည်မှားပါလို့ဖလာမင်းကမင်းနဲ့ HPN လင်းကညီကိုချင်းဟုတ်တယ်ဗျာအမွှာတွေလို့တော့ကြားအမွှာတွေလို့ပြောဟုတ်မဟုတ်တော့မသိကဲ last page ဂျန်ဂလာစုယူလာကြီးဆန်ရှင်းလားစုယူနေပဲချမလားဂျန်ဂလာတွေကုန်ဟာရာဘူဇာလည်းကောင်းလားလို့နော်ဒီပွဲကဟာရာဘူဇာစုယူလင်းအေးရရေကုန်ရေကန်းဆော့မှာဘလို့အေးရရေကုန်ရေကန်းဆော့တော့ဒီကောင်တွေက EWC မရှိဘူးလေဖလာပင်းတွေက EWC ရှိရအော်ရခမလာဂျန်ဂယ်ပါတဲ့เนาะတွေ့လားเนาะခမလာဂျန်ဂယ်ကြီးထွက်လာပြီဘလို့เนาะဘာလဲတော့မသိဘူးတန်တိုးနေတော့ဘလို့နည်းနည်းလေးချက်ကြည့်เนาะကျွန်တော်အတန်ရိုင်းအကျယ်ကြီးမပြောနိုင်တော့လို့အတန်မကြားတဲ့သူတွေကတော့ပြန်ထွက်ပြန်ဝင်လေးလုပ်ပြီเนาะပြန်ထွက်ပြီးပြန်ဝင်ပြီးပါခမလာဂျန်ဂယ်ပါတဲ့ခမလာဂျန်ဂယ် let's go JB ချောင်းဆိုအိတ်လို့ရပြီကြည့်ရမှာပဲဘလို့เนาะ game 3မသွားပါသေးနဲ့ပဲကြည့်ရမှာတော့စီးရင်ဆော်တော့လည်းမြားကြော်နာမည်နဲ့ဆော်တာမြားကြော်လေမြားကြော်ကဲတော့ဒီပွဲရရင်မကတ်နိုင်တော့တာတော့ညီကိုတို့နည်းနည်းလေးနားလဲပေးပါเนาะနည်းနည်းလေးနားလဲပေးပါကျွန်တော်ဒီမှာနေကောင်ကတောက်လျှောက်ကြီးပြတာဆိုနည်းနည်းလေးပင်ပန်းနေလို့ပါเนาะပြီးတော့ကိုစီပိုင်တော့အကြောင်းမဟုတ်လေတည်မလားကျွန်တော်တယောက်တည်းပြနေရဆိုတော့နည်းနည်းနားလဲပေးပါညီကိုတို့အတန်းရမ်းထက်တိုးနေရတယ်ဟုတ်တယ် brother ဒီမှာကျွန်တော်ရမ်းကျက်ကြီးမ online တော့လို့เนาะကိုစီမိုင်ဓာကြီးခံထားလို့လည်းပါမယ်ထင်တယ်ပုံမှန်ဆိုရင်เนาะကျဲတော့စကားကြီးတက်ထားတာမိုက်ကိုဒီဘက်မှာတော့ချဲ့လို့ရမှာမသိနော်ခဏကြည့်ပေးမယ်မပုံနေနမယ်လားမြကြော်မဟုတ်ပါဘူးမြကြော်ဆိုတာမြန်မာကိုပြောတာဘလို့မြဆိုတာမြန်မာကိုပြောတာကြော်ဆိုတာကျွန်တော်နာမည်နောက်ဆုံးလုံးယူထားတာပေါ့နော်အဲ့တော့နာမည်တစ်လုံးပဲယူရတာအခုကတော့နာမည်အပြည့်စုံနဲ့စော့ကြတာပေါ့နော်မြဆိုတာကတော့မြန်မာကိုအတူကောက်ရေးထားတာ MYE ပေါ့နော် RM မြကြီးနော်ဖုံးမြင့်ကြီးဆိုတော့မြကြီးဒီကပါလေမသိတော့မော်နဲ့ရပြီတဲ့ bland နဲ့မြန်မာပွဲကြမှာပဲ share on ရဟုတ်တယ်ကျွန်တော်မြန်မာပွဲတွေတောက်လျှောက်ဒီနေ့2ပွဲဆိုတော့เนาะမနက်ဖြန်ဆို3ပွဲလာမှာမေ AE ဘုံနဲ့ဟာ Sun for ကြမ်းမင်းเนาะဒီဘက်က offline
ပလီယာချင်းတော့ရှေ့ကျွေးနေပြီလို့နော်ဒီဘက်ကနီနိုနဲ့ဆန်ဖော့နဲ့ခမလာပြီနော်ခမလာပြီဆန်ဖော့ဖြစ်ရလားနောက်မှာဘက်ကတ်ဖာစာပြေးလာတာဟိအောင်ကြီးအထိမခံဘူးဖဲသာအဲဆိုက်ပါချဖတ်ဘလက်ပေးရပြီတတဲလည်းပေးရဖတ်ဘလက်လည်းပေးရဘလို့မရပါဘူးဘလို့နော်အင်ဒိုတွေဖလာပင်းကိုနိုင်နေဆိုတာမင်းရာသဝင်ထဲမှာတော့မရှိဘူးကဲဒီဘက်မှာတော့ချောင်းဂျီကွမ်တို့နဲ့နော်အာလာလေးတကောင်မှာဖြတ်ချတိုင်းနဲ့ပဲဂေါကတ်စတိုးတာတော့ဘယ်သူမှ respect မပေးဘူးကုန်ပြန်ဖတ်သွားပြီဗျမင်းကြော်ခေါင်ဒီနေ့မရမင်းကြော်ခေါင်ညခေါင်လားဘာလဲမသိဘူးဒီနေ့မရတူကဟုတ်စားရတူနာမည်ရင်ပါလေမဟုတ်ခေါင်းကြီးအလုံးမလုပ်တော့တာဘယ်အုံတော့အလုံးမလုပ်တော့မြခေါင်ဟုတ်တယ်မြခေါင်မင်းကြော်ခေါင်ဆိုပြီးပထမပွဲရတော့ဥစားနဲ့ဆော့အောင်ပါအင်ဒိုနဲ့ဆော့အောင်ပါဘရိုနော်မနက်ဖြန်တနားခွဲရတနား15အင်ဒိုနဲ့ရင်ဆော့အောင်များတယ်အတန်လေးရောနည်းနည်းတူကျဲကြည့်ပြီဘရိုကျွန်တော်ရန်အတန်ကျဲမထွက်နိုင်တော့လို့နော်အခုတော့တော်တော်လောက်ယူပြောနေရတာပွဲတယောက်တည်းပြရဘရိုကရတယ်လေအေးရထဲမှာជីဘလိုပဲជីဟလာငကြက်နဲ့ပဲနားထောင်ရတယ်ပြဿနာမရှိကျွန်တော်ရောက်ဒီမှာကင်မရာကြီးဖွင့်ထိုင်ပြီးတော့ပြောနေရဆိုတော့နော်နည်းလေးတော့နားလည်ပေးပါဘရိုနော်အတန်မကျေတော့တာတော့ကဲဒီဘက်မှာတော့ဖာစာတစ်ကောင်တော့ပြန်ပြီးလိုက်ရတယ်ကျွန်တော်လည်းအော်ဂျင်တာပေါ့ဒီလိုတွေအော်ဂျင်တာပေါ့ဒါပေမဲ့မရတော့ဘူးမကြံတော့ဘူးဘရိုနော်နားလည်ပေးဦးငါလည်းလေကောင်းထွက်တော့မယ်နော်ငါလည်းလေကောင်းထွက်တော့မယ်လို့သားရွေးနော်မဟုတ်ပုံမှန်ဆို2ယောက်ဆိုပြဿနာမရှိဘူးရသေးလားအခုကတယောက်တည်းဆိုတော့အတန်းမကြံတော့တနေ့ကုန်ကြီးကြတော့ဒါနောက်ဆုံးပွဲကဲဒီဘက်မှာတော့တတ်တယ်လေးတော့ဟဲဖို့တော့ရှိနေရောမလားပေါ်မှာတော့ဒီဘက်မှာချောင်းဂျီကွမ်တို့လေးတော့လိုက်တော့တင်တိုင်းနဲ့ပဲအကိုင်း heavy spin ဘာညာတော့မလို့ဘူးတတ်တယ်လေးတော့ရအောင်တော့ယူပေးတိုင်းနဲ့ပဲဒီဘက်မှာကျွန်တော်ကတော့ချာလေးလမ်းပြောင်းနေတာ heavy spin က Dallas strike တွေပါရိုက်ပေးတိုင်းနဲ့ feather air strike တွေနဲ့တော့ goal ပြန်ထောက်တိုင်းနေတာတခုမှာ goal ပါပေးရမယ်နေထားကလောက် blessing ဂျူရနဲ့တော့ပြန်တော့ဝင်လာရင်လည်းအကိုင်းတကောင်ပြန်တော့ trade တိုင်းနဲ့ပဲအေကြီးကလည်းငြိမ်တော့မခံဘူးဗျကဲ final slam နဲ့ဆိုတာလေးကိုဗတ်ထတော့စုံးမပေးတိုင်းနဲ့ပဲ carry double k နဲ့တူပဲကဲနော် hero k စစ်တူနောက် 3k သားသေးနဲ့တော့ဖိလစ်ပင်းတွေဥဆောင်နေခဲ့ပြီပဲဖြစ်ပါတယ်နော်မနက်ဖြန်အတန်ဝင်သွားရင်တော့မတတ်နိုင်ဘူးနော်မနက်ဖြန်အတန်ဝင်သွားရင်တော့မတတ်နိုင်ဘူးညီကိုတို့နော်မနက်ဖြန်မြန်မာပွဲ3ပွဲရှိတယ်အတန်ဝင်သွားရင်တော့မတတ်နိုင်ဘူးဒီတိုင်းပဲကြည့်တော့အခုတော့ဝင်တော့မှအတန်နော်အတန်မထွက်နိုင်တော့တန်းဝင်တော့မှာနော်ဒီပွဲတွေမှာအတန်ထုတ်ပြီးကြည့်မလားမြန်မာပွဲကိုအတန်တိတ်ပြီးကြည့်မလားနော်ရွေးချယ်လိုက်မဟုတ်ဘူးဘရိုနော်ဥစားပဲကြည့်လိုက်ဘရိုတယောက်တည်းပဲမှတနာရီ2နာရီလောက်စကားထိုင်ပြောကြည့်လိုက်နော်ဟောင်းနေရမဟုတ်ဘူးကွာမဟုတ်သေးဘူးဘာလို့မတန်ဘူးလေဒီပွဲတွေဥစားဖြစ်တာသိလားဒီပွဲတွေကြည့်ပြီးတော့အတန်ကုန်ထည့်လိုက်လို့ရှိရင်မနေ့ကတန်ဝင်သွားရင်ဘယ်လိုလုပ်မလို့ကျွန်တော်မြန်မာပွဲတွေမပြပဲနေအောင်မယ်အေးဆေးပေါ့ဟုတ်တယ်မလားအတန်ဖုံးတန်လေးနည်းနည်းချဲ့ကြည့်လိုက်လေမင်းတို့ဖုံးမှာအတန်ချဲ့တဲ့ခလုတ်မပါဘူးလားဖုံးမှာအတန်ချဲ့ခလုတ်မပါဘူးလားအတန်နည်းနည်းချဲ့ကြည့်လိုက်လေဒုက္ခပဲတနေ့ကုန်လဲမြန်မာပွဲလေကျွန်တော်အတန်မခိုးဘူးနော်ကျွန်တော်အားကုန်ကတ်ပေးတာဟောင်းနေမနေ့မှဥသာဖြစ်မပြတော့ဘူးလို့နော်ကိုယ့်ဘက်ကိုအစင်ပြေတဲ့ချီသွားကြည့်တော့အတန်ဝင်သွားရင်တော့မပြတော့ဘူးနေ့မှကဲဒီဘက်မှာတော့ God cast ထိုးပေးတိုင်းလည်းချောင်းဂျီကွမ်တို့ the way of dragon ဂေါ်ယူကန်လာဆိုမဲ့ဂေါ်ကြည့်မဲ့ကောင်မရှိဘူးဒီဘက်မှာတော့ project တိုင်းတွေဘာတွေပြည့်နော်ဒီဘက်က
ခမလာဂျန်ကရလည်းလှုပ်တော့လှုပ်တယ်ဆိုရင်မတာတဲ့3 5လုံးပေးထားတယ်နေတာတခုမှာ AE ဘလို့မှတော့ရှင်ချလို့မရတော့ဘူးနော်ပွဲကပြီးသလောက်တော့ဖြစ်သွားပြီ9မိနစ်6000လေးပါကွာနေနေပဲတော့မှ Auto E ကိုတင်းအောင်တော့ပြေးနေရရင်လည်းပဲအကိုင်းစိတ်ဆိုးနေပြီဘလို့နော်ကာတီးစီစိတ်ဆိုးနေပြီပြောတော့ပြောတော့နော်ကဲဒီဘက်မှာလော်လေးတော့ထပ်ကြည့်ရမယ်ပေါ့နော်ဒီဘက်မှာလော်လေးကတော့ second 30လောက်တော့လိုအပ်နေသေးနေပဲเนาะအပေါ်မှာတော့ carry second tower တွေဘာတွေတော့ချိုးပေးထားတော့မယ်เนาะခမလာဂျန်ဂယ်လေးထုတ်လာတဲ့ AE ကတော့စိတ်ကောင်းမှမထင်ဘူးဘလို့10မိနစ်8000တော့ပြတ်နေနေပဲငါ့မြန်မာနဲ့စော်လုံးကတော့ဒီလောက်မပြတ်ဘူးเนาะမင်းအဲ့ဒါဆိုရင်တော့ရပါတယ်ဘလို့ YG ကမနှက်မှန်เนาะ AE ကိုရှင်းလို့ရတယ်မဖတ်တော့ဘူးဘလို့ comment မဖတ်တော့ comment မြင်ဖတ်ချင်နေမှာဆိုတော့เนาะမဖတ်တော့ကဲဒီဘက်မှာတော့ second tower လေးတစ်လုံးထပ်ယူဖို့ရှိနေအောင်မလားအားလုံးနောက်က1900 offlane ဂျန်ဂလာဂျားရဲ့2000ကျော်ပြတ်တယ်ဂိုးလင်းက1600ပြတ်တယ်ဘလို့เนาะအေးကမရတော့ဘူးလို့ဒီပွဲကတော့ကဲချောင်း The Way of Dragon TikTok ကွက်နဲ့ကန်ပြသွားတာဒီဘက်မှာတော့ Yazuki တက်မသေးဆုံးသွားရင်းနဲ့ပဲကလောက်လေးကတော့ဒါအိမ်လေးပါလေးလည်းပြန်လာအောင်မလားเนาะဖန်တာလည်းဖန်တာပေါ့ဒီဘက်မှာ Mega Shi တွေပါပေးရပြီနဲ့တူတယ်Mega Shi တွေပါပေးရပြီအာဖီအိမ်တော့ပြန်ရောက်သွားသေးတယ်နော်ကဲတော့လော့ရပြီနော်ပေါ်ပါပဲ liquid ကအားဆိုင်စရာတော့မလိုဘူးအေးလောက်ကတော့အစင်လာအောင်မရှိတာလို့နော်အင်ဒိုတွေဖလပင်းကိုနိုင်နေဆိုတာ yes sir ကလောက်ဒီမှာ item 2ကွက်ရဖို့တောင်တဲတိုင်ဖန်နေရတာဟေးအားလုံးတကောင်လေးဆိုရင်နောက်မှာဘက်ကလေးတော့ရှိတယ်ချောင်း The Way of Dragon လေးလာကယ်ပြီးလိုက်အောင်မလားရောမသေးဘူးလားအားလုံးfinally တည်ဆုံးသွားခဲ့ရင်းနဲ့ပဲဒီမှာပါဆယ်ချောင်းလေးတကောင်မထပ်ပြီးအေးယူရုပ်သွားလုံနေတာဘလို့နော်အေးယူရုပ်သွားလုံနေအပေါ်မှာတော့ Mega Tower တက်ရိုက်နေပြီအပေါ်မှာတော့ Mega Tower တက်ရိုက်နေပြီဘလို့တစ်ချက်စာလေးဟောင်းကြီးလေးတိုက်ရင်တော့ကြိုးပြီလို့ Megaကဲလောကတော့လည်းမပြေးရတာဘာညာနဲ့ကတော့ချောင်း Mega လေးနောက်တလန်းရရှိသွားလို့ရှိနေနေပဲအကားကတော့စိတ်ဆိုးပြီးတော့ Mega Tower တက်ရိုက်တာနော်ဒါဖြစ်ရလား heavy spin မတုံးသေးဘူးတုံးလိုက်ရပြီဘလို့เนาะဒီဘက်မှာ cost of blood ဘာညာတုံးမလား blood bag လေးနဲ့တော့ stand မိတိုင်းနဲ့ပဲရပြီဗျာမင်း mega တက်ချိုးတဲ့ကောင်လေးကိုတော့ဝိုင်းဆုံးမတိုင်းနဲ့ပဲเนาะနောက်ဘက်ကတော့9000လောက်ပဲတော့ကျန်တော့တယ်ဘလို့ရုပ်တွေသွားလုံးGrow impact တော်လေးပဲစောင့်လိုက်ပါတော့เนาะ mega တလန်းဆိုတော့လေစိုးတော့မစိုးဘူးလို့အပေါ်လန်းရတာနေเนาะဒီဘက်မှာကျွန်တော် lock အောက်မှာထွက်နေတာနေရတော့အာဖီယုံမယ်တင်နေဘရိုအာဖီယုံမယ်တင်နေเนาะဒီကောင် KDA လေးကမစိုးဘူးဗျတော့6000ပဲကျန်တော့တာဖြစ်နိုင်သေးတယ်M7 first runner at အသင်းကွာเนาะမင်းရုပ်တော့မလုပ်သေးချင်ဘူးအေးက first runner at champion တော့မဖြစ်ခဲ့ဘူးเนาะဒီကောင်လေးက BDR တော့ champion ရသွားပြီကွန်စီနဲ့လာပြီလို့တော့မလုပ်ပါဘူးလော်လဲထွက်တော့မှာဆိုတော့စိတ်လျှော့လိုက်ပါစိတ်ကိုလျှော့လိုက်เนาะစိတ်ကိုလျှော့လိုက်စီ
Okay, now the one are law. 10 second လောက်တော့လိုအပ်နေသေးနေပဲလောဘတယ်လေးတော့ကြည့်ရအောင်မယ်ဗျကဲ into ကမ်ဘတ်ဖို့အတွက်လာကြည့်အောင်မလားလော်လီလွယ်တော့မလွယ်ဘူးနော် bro အပေါ်လမ်းမေဂါပေးထားတယ် lane pressure ပြီးနေပြီဒီဘက်မှာအကိုင်းနဲ့ carry low ဖို့ချနေတာမှီသေးလားလာကျင်တာမမှီတော့ဘူးပေးရပြီကဲဒီပွဲကတော့เนาะကျွန်တော်ဒီလောနဲ့ကတော့ပြီးသလောက်တော့ဖြစ်သွားတော့မယ်နဲ့တူတယ်เนาะဒီဘက်ကကလောက်နဲ့ခေါ်လီယုံမယုံမလားကလောက်ဝင်းနေချလေးတော့ပါပြီဆိုပေမဲ့ item တော့မပြည့်သေးဘူးပေါ့เนาะကလောက်ကတော့ထမ်းလို့ရသေးတယ်ဘယ်လိုနောက်မှီတယ်ကလောက်ကနောက်မှီတယ်မစိုးဘူးပဲပြောရမှာကဲပေါ်ပြစ်တာနားတယ်နော်အားလို့ဖလစ်ကခုံအကိုင်း heavy spin နဲ့ဂုတ်တီးသီးဘာလို့တာတော့ဂုတ်တီးသီးရှောက်လုံနေတာကဲဒီဘက်မှာဂျားညံ့နေသေးတယ်ယာသူကီလေးတကောင်တော့တန်းမှာတေဆုံးဝိုင်းနဲ့ကလောက်ဘလက်တင်ဂျူရက်တွေကိုလည်းဘယ်သူမှ respect မပေးတော့ဘူးပြီးသွားပြီဘရိုနော်ဟိုမှာတလုံးချိုးရုံပဲGG ဝါပြီ9ယောက်2ယောက်ဘလို့မှတော့ကာဖို့တော့မဖြစ်နိုင်တော့ရင်းနဲ့ပဲ game number 1 liquid ဖလပင်းအနိုင်ရရှိခဲ့ပြီပဲဖြစ်ပါတယ် GG ပါရန်ကောင်းပါ
ကဲဂိမ်းတူးစပြီညီကိုတို့ကြီးကဲနောက်တစ်ပတ်မှာတော့အင်ဒိုနီးရှားအသင်းအနေနဲ့တော့ 4BS တွေเนาะကျွန်တော် Fredwin တွေအားလော်တွေတော့ ban ပေးထားနေတယ်ပဲဒီဘက်မှာတော့ Paquito တွေကျွန်တော် Fia တွေ Fanny တွေ ban ထားတဲ့ဘိုင်းလေးတွေရှိမယ်ဗျာเนาะဆိုတော့ဒီဘက်မှာတော့ Fast Pick ကျွန်တော် Zushin လေးတွေစတော့ရွေးချယ်ထားနေတယ်ပဲဒီဘက်မှာတော့ကျွန်တော်အကိုင်းကြီးကလောက်တွေရွေးချယ်ထားတဲ့အပိုင်းလေးတွေရှိမယ်ပြိတ္တကဲဆိုတော့ဒီဘက်မှာနှစ်ကောင်ပြန်ယူရမယ်အချိန်ကျွန်တော်အင်ဒိုနီးရှားဘာယူမလဲဘာဘယ်နှစ်ကောင်ပြန်ယူဂျန်ကလာတော့မင်းအဲ့အကိုင်းနဲ့ပဲချနေတာလို့ bro drop it ရရင်မပြကြအောင်လဲပါတော့ပါတော့တယ်ကဲနောက်တစ်ပတ်မှာတော့အတလန်နဲ့ Harry တော့ရွေးချယ်ဝိုင်းနေပဲเนาะတစ်ပတ်မှာတော့တပ်ပစ်လေးတစ်ကောင်ရွေးချယ်ရမယ်အနေချာဘာယူမလဲဖိလစ်ပင်းဘာယူမလဲစဉ်းစားနေတော့မဲဗျလိုအပ်နေတဲ့မေလီလောက်ပဲယူမလား offlane ထုတ်ထားမလားအားလော်လည်းမရှိတော့ဘူးဆိုတော့ရုံမာယူမယ်ဆိုလဲညင်းနေရတော့မရှိဘူး A flay ပဲယူထားရဗျာเนาะမင်း liquid ကလည်း drug ကိုမပြတော့တာဘလို့ကဲဘာဒီယာဘာညာလေးတော့ဘန်သွားပြီပေါ့နော်ကဲဒီဘက်မှာတော့မာဆယ်ဘာညာဘန်ထားတယ်ဆိုတော့ less banning နှစ်ကောင်လေးတော့ထပ်တော့ဘန်ရမယ် corner via ချက်ချင်းတန်းဘန်တာဗျဂျန်ဂလာနှစ်ကောင်ပဲဘန်တာဗျလုံးဝမပေးဘူးကဲ AE less ban ပါဘန်မလဲမေဒီယာတော့ဘန်သွားတယ်ဗျာနော် JP တော့မေဒီယာမပေးဘူးလို့ကဲ 4pit ဖိလစ်ပင်းဘာယူမလဲသူကနေ offlane လေးပဲရင်ထုတ်မလားဘလက်ရေတဲ့နော်ရိုမာရင်ထုတ်သွား JP ရတာပဲလားဘလက်ရေတွေပါလေ JP ကဘလက်ရစ်တွေပါလေရတာပဲလားကဲဒီဘက်မှာတော့ AE နှစ်ကောင်ပြန်ယူရမယ်အနေထားဘာပြန်ယူရမလဲခမလာပဲကင်ပြန်ပြီးရောက်ရင် drug ကိုမပြချင်တာဖြစ်မယ်ဘလို့เนาะခမလာနဲ့ပဲစော့နေတာရမ်းတော့တိတာတယ်ရမ်းတော့တိတာတယ်က
ကဲเนาะဒီဘက်မှာတော့ကျွန်တော် last pick လေးလိုအပ်နေတဲ့အနေအထားတစ်ခုမှာဘာယူသွားမလဲဘာနဒရာနဲ့ hair ဘုတ်တော့ဆိုတာလေးပဲပြန်ကြအောင်မလားမသိပါဘူးလို့เนาะဒါပေမဲ့ထုတ်ဖို့လိုနေတာဆိုတော့ဆိုတာကတော့လိုအပ်ဖြစ်10 form နဲ့ဆော့ဆော့ assassin form နဲ့ဆော့ဆော့ဆင်းပြီးရဒါမှเนาะ Sanford တော့ချားကောင်ဆော့ပြမယ်ဆိုလဲကြည်တာတော့ကြည်ကျင်သေးတယ်ဗျဆိုတာပါပဲเนาะဒါကတော့ထင်ထားတဲ့အတိုင်းပါပဲကဲဘယ်သိနိုင်မထင်လဲ comment လေးမှာမှန်းခဲ့ပြီးလို့ရပါတယ်เนาะ reaction လေးမပြီးရသေးရင်လည်းလက်မလေးနှိပ်ခဲ့ပြီးလို့ရပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်လာကြည့်ပေးကြတဲ့အတွက် thank you so much bar ကဲเนาะဒီဘက်မှာတော့ဂျန်ဂလာလေးတွေဂျန်ဂယ်ဘာညာစာအီယာအကြောင်းလေးပဲတော့တွားထားနေပဲเนาะဒီဘက်မှာတော့ London Flame နဲ့ကင်ပေါက်လိုက်တော့ဖျားသွားပြီ bro เนาะအလဲမှာတော့ Robert Light တွေပါတွေတောင်စန်ဂျီတော့ဟီးပေးထားနေပဲပေါ်လန်းမှာလည်းငိန်တာတော့ငိန်တယ်ပေါ့เนาะအေးဖြစ်ရလားမဖြစ်တော့ဘူးလို့ Fabulous ပါပြီးလိုက်ရပြီ Flick ကလည်းမရှိတဲ့ timing နဲ့တော့ short ဘက်မှာเนาะရောမင်း game 3တွားအောင်မလားမသိဘူးဆရာသမားတွေเนาะ game 3တွားအောင်မလားမသိဘူးကဲအောက်မှာတော့ဖြဲတယ်ကဲ replay ပြန်ပြတာလေးလေတော်ပါတော့လို့เนาะကျေးဇူးများတင်ကဲအော်လမ်းမှာတော့เนาะအေးအကြောင်းလေးပဲတော့ရှင်ထိန်းထားရင်းနဲ့ပဲเนาะဒီဘက်မှာတာတယ်လေးကတော့ထွက်တော်မယ်လေးရောက်တာတယ်ပတယ်လေးများကြည့်ရမလား Flick ဘာညာပြန်လိုအပ်နေပြီဗျ Eve တွေဘာတွေကเนาะဒီမှာ level နည်းနည်းနောက်ကျနေတဲ့ဘိုင်းလေးတော့ရှိမှာကဲဒီဘက်မှာ Toucher အကိုင်း Heavy Spin ပြန်ရပြီဒီဘက်မှာခမလာလည်းရှိတယ် Cost of Blood ဘာညာလည်း ready ပဲဒါတယ်လေးတို့စားတော့လှုပ်ထားနေပဲအကိုင်းပျော့တယ်နော် flower နဲ့ cut ပိုတာနဲ့နေတော်တော်ဖျားနေနေပဲ Banana Final Blue ဘာညာခင်းပြီးတော့မလား Blood Rate ဖြတ်ရှောင်းနေတာလေးတော့เนาะဒီဘက်မှာပိုင်မိတိုင်းနဲ့ Final Blue နဲ့ Petrify ဟိအောင်ကြီးတကယ်ကောင်းတာ Retreat ရောစောပေါက်ပလိုက်တယ်စောပေါက်လိုက်တော့เนาะဘာဖြစ်သွားလဲဆိုတော့ bro လည်းတိမှာပါเนาะဒီဘက်မှာ gang ကလင်းဘာညာထိုးဆိုတာတေဝါဖို့တော့ရှိနေနေပဲเนาะပြန်လာပြီအေးပြန်လာပြီညီကိုတို့အေးပြန်လာပြီ Cloud Blessing Jura ဒီဘက်မှာ Harris Summon 4နေတော့ရှင် Hair Dye နဲ့ပဲ Blood Rate တကောင်တော့မသေးဝဘူးဗျာเนาะ Yuki ကတော့တေဆုံးထပ်မရှိလိုက်တဲ့နေတာတစ်ခုမှာ AE Yuki နှစ်ကောင် First Starter လေးနဲ့တော့ Intro ကတော့ Mic တယ်ပဲပြောရမှာပဲပေါ်မှာဆိုတာတစ်ခါတေသွားတာဘာညာနဲ့တော့เนาะ Nino ကတော့ပြန်မေးပြီဗျာဒီပွဲတော့ဒီပွဲတော့ Nino ပြန်မေးပြီ bro
ကဲပေါ်မှာတော့ final လို့ဘာညာနဲ့တော့ပြေးသွားတာလေးလို့ရှိချက်တကယ်ဘလို့ကျွန်တော်တောင်းပန်ပါတယ်เนาะကျွန်တော်ဒီနေ့အတန်လုံးဝမထွက်နိုင်တော့လို့ sorry ပါညီကိုတို့ကြည့်လို့အဆင်မပြေဖြစ်သွားရင်တောင်းပန်ပါတယ်เนาะညီကိုတို့နားလည်ပြီးကြပါကျွန်တော်တကယ်အတန်မထွက်နိုင်တော့လို့ကဲเนาะဒီဘက်မှာတော့တတဲကျွေးနေပြီဘလက်ရစ်ရင်သေးွားဖို့များရှိမလားဒီဘက်မှာတော့ Federlin ဘာညာလေးလဲဆွဲဖို့တော့ရှိနေသေးတယ် Federlin တော့ဆိုတော့တကောင်နဲ့ပြီးကလောက် Blessing Jewel နဲ့ဗတ်တယ်ပြေးဆိုင်တာဟဲ့အောင်အေးကြီးကလည်းရုပ်တော့လှုပ်တယ်ဒီဘက်မှာချန်ကလာတကောင်မှာထပ်ပြီးရဖို့တော့ရှိသွားနေတယ်ပဲကဲ Harry ကတော့ damage လောက်မှာတော့မဟုတ်ဘူး Heavy spin မှာတွန်းဒါလေးတော့ပြန်တော့ဘတ်လာရင်းနဲ့ပဲအကားမလွတ်တော့ဘူးနေသူတွေဘယ်ဘက်ကိုပြေးွားဒီကောင်ကတီစီဟုတ်တယ်ဟေးဟုတ်တယ်ဟေးဟုတ်တယ်ဟေးစတာကလောက်ကတကယ်ပြစ်တာဟေးနော်အေးရရုပ်တွေလုံနေပြီ bro အေးရရုပ်တွေလုံနေပြီကဲနော်နောက်ကတော့ဖလပင်းဘတ်တွေတောင်ပြန်တော့ရောက်သွားရင်းနဲ့ပဲနော်တူးသီးတောင်ဖြစ်သွားနိုင်တဲ့အေးဟဲ့အောင်မှာဖလစ်ကာတွေပါပေးတာဗျဆရာသမားဆွဲခံရမှာဆိုလို့နော်စန်ဂျီကတော့စစ်ဖြစ်ကြပဲကဲဒီဘက်မှာတော့ခမလာဘလာဘတ်စတန်ဘလက်ရစ်ကိုဖြတ်ချင်တာပြတ်ပါမလားရဘာတလိုက်တောင်ချန်နေသေးတာဆို JB ကတော့တေမှာတော့မဟုတ်ဘူးကဲအောက်မှာတော့ဘိုင်1နေချအပေါ်မှာလည်းဘိုင်1နေချအကိုင်းလာပြီနော်နီနိုကြီးအကိုင်းလာပြီဟုတ်တယ်ရောင်ကြီး N9 for N9 ကိုစောင့်ပြီးတော့မှတုံးသွားတာလို့နော်လုံးဝ stand မခံဘူးနော်ဂုတ်ကြီးတို့မင်းဒါမျိုးလာလို့ပဲရကဲနောက်ဒီဘက်မှာတော့နောက်ဆုံးတာတယ်လေးတော့ချဖို့တော့ရှိနေအောင်မလားဘလက်ရစ်လေးကတော့ vision ပါညာကြိုထောက်ဒီဘက်မှာတော့ဟိုမှာအတလက်လည်းရှိရဆိုပေမဲ့အတလက်ဒီချိန်ဆွဲလိုက်ရင်မှားသွားမှာဘလို့နော်ဆိုတော့ black buff stand ဒီဘက်မှာတာတယ်လေးတော့ပြန်တော့စခေါ်ထားရင်းနဲ့ပဲလာဖို့လိုနေပြီ flying ground နဲ့လာပြီနီနို final blue ဘာညာရှိတယ် battery file လည်းရှိတယ်ကျွေးကျင်တော့ကျွေးလို့ရနေသေးတယ်နေသား liquid ဒီဘက်မှာ black rig ကိုလည်းကြောက်နေရသေးတယ် cost of black ဒီဘာတွေခင်းတော့မလားတစ်ပင်းတကောင်လမ်းရှောင်းနေနေအကိုင်း heavy spin နဲ့တော့ carry tree ပေါက်လှပလေးပဲ cloud black jewelry နဲ့မဖြတ်တော့ဖြတ်ပေးတိုင်းနဲ့ပဲဆိုရာဘက်မှာ assassin found နဲ့ထိုးရင်လာ federlin 2 man ပြန်ဆွဲပေးထားရဆိုတော့ညာလည်းပြေးရတော့မယ်အနေထား liner flare တောက်လျှောက်တော့ကင်ပေါက်ပေးထားရဆိုပေမဲ့ damage ကလောက်နေရလား banner တက်တာပြန်ဝင်လာတဲ့ timing ကတော့တခုကတော့သွားကောင်းနေနေပဲ1 for 3 trade တကယ်ကောင်းတဲ့နီနိုဝင်လာတဲ့ timing ကြီးကတော့ quality ဖြစ်နေကြနေပဲဘလို့เนาะတကယ်ကောင်းတာပါနီနိုဆိုတဲ့ကောင်ကတော့နော်နီနိုဆိုတဲ့ကောင်ကတော့တကယ်ကောင်းတာနော်ဗတ်တယ်ဆိုင်ဝါရဲ့ timing ကိုလည်း show လိုက်အောင်နီနိုဆိုတဲ့ကောင်တအောက်ကောင်းတာဟိကဲနော်လောဘတယ်လောက်မှပဲထက်ချပြစ်မလားပေါ့နော်အခုလောတယ်ကတော့ဗတ်တယ်ကပြန်ငြိမ်သွားပြီလို့ပဲပြောရမလားကဲဟီရိုကေ60 now 1 GD နဲ့တော့ liquid ဥဆောင်နေသေးပဲကလောက်နေနဲ့တော့ golden star လေးပါလာပြီဗျအကျွေးကြည့်မလားဒီဘက်မှာတော့စကတ်20 first low ဗတ်တယ်လေးတော့ကြည့်ရတော့မယ်အနေထားပါ
အဲ့ဒါလေးလည်း item လိုတယ်ဗျနော် Hiroki 3កောင်တော့ရရတယ်ဆရာသမားစိုးတာလေးကတော့ Okay line and flare ကင်ပေါဒီဘာမှာကလောက်ကတော့ free hit တွေကိုပြစ်တာကလောက်ပြစ်တာကိုကြည်လိုက်အောင်နားတယ်နော်ကဲဒီဘာမှာလော်လေးတော့စခေါ်လာပြီချဖို့အတွက်အတလက်သွေးတော့ပဲရှိတဲ့အနေထားသူရှင်း flying cloud လေးနဲ့တော့ပြန်လာပြီဘနဒါဟိုဘက်လာတဲ့အနေထားကိုလေဒီမှာတိတယ်နော်ဆိုရာတိတယ်ဒီဘက်မှာအတလက် Federlin ဆွဲဖို့တော့ position ရှာနေတယ်ဆိုပေမဲ့နော်ဘက်ကခွဲနေတာဆိုတော့ Federlin ရဲ့ဆွဲဖို့ကမလွယ်ဘူးဖြစ်နေတယ်ဘနဒါအပေါ်လန်းသွားပြလိုက်ရင်တော့လော့ပြန်ဖို့မှာဆိုတော့လေအနီနိုနော်အပေါ်လန်းတော့သွားတော့မပြရဲသေးဘူးဗျာဒီဘက်မှာတော့ cloud ထိုင်ပစ်တာနဲ့တော့တော်တော်နာနေနေပဲကဲပြေးဝင်လာပြီအတလက်ဘလက်ရကြီးကိုဆွဲဖို့ကြတော့လေတုံချီတော့ဖြစ်နေတာဘလို့နော်မဆွဲရဘူးဘလက်ရကိုဘလက်ရကတော့သွေးတော်နေနေပြီဟိုမှာ region လေးပါလေးပြန်တော့ကောက်စား Robert Light ဘာညာဟီးလို့လည်းရနေသေးတာလေးကတော့မစိုးပဲပြောရမှာ